မိတ်ဆွေအားလုံးပဲမင်္ဂလာပါခင်ဗျာ KGK YouTube Channel လေးကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါရခင်ဗျာဒီနေ့မှာတော့မိတ်ဆွေတို့ကိုစာရေးဆရာမာတော်လုံးစိန်ဝင်းရေးသားထားတဲ့မုတ်ဆိုးဘဝအတွေ့အကြုံများဆိုတဲ့စာပေဗိမာန်စာမှုစုရာစာအုပ်လေးကိုတင်ဆက်ပေးသွားမှာဖြစ်ပါရခင်ဗျာဟုတ်ကဲ့နားဆင်ခံစားကြည့်ကြပါဦးခင်ဗျာစာရေးသူဤဝန်ခံချက်ကျွန်တော်မုတ်ဆိုးဝိထုနဲ့စာပေါင်းများကိုရေးခဲ့ဒီမှာမကြသေးပါ1969ခုနှစ်ကုန်ကနီးမှာဖြစ်ပါတယ်ကျွန်တော်စာရေးဖြစ်ခဲ့ဒီမှာစာရေးဝါသနာပါလုံးရေးမဟုတ်ကျွန်တော်ဖတ်ရှုနေရသောမုတ်ဆိုးဝိထုများတွင်ပါရှိနေသည့်အချက်အလက်အကြောင်းအရာများကကျွန်တော်အားစာရေးရန်တိုက်တွန်းခြင်းကြောင့်ဖြစ်ပါတယ်အချို့သောဝိထုများတွင်ပါရှိနေတတ်သောအချို့သောအချက်အလက်အကြောင်းအရာများသည့်စာဖတ်သူတို့၏အုံနောက်နှင့်အတွေးခေါ်ကိုပျက်စီးစေနိုင်သည်လွယ်မာ၍အန္တရာယ်ရှိသောဆွဲလမ်းများကန့်ညိစေနိုင်သည်ဒေါကောင်များနှင့်တောရိုင်းတိရစ္ဆာန်များကိုလိုလိုကြောက်ရွံ့ထိတ်လန့်စေများကင်းရောင်းစေသည်ဟုကျွန်တော်ယူဆမိပါသည်မုတ်ဆိုးလုပ်ငန်းသည်ကြမ်းကြုတ်သည်ရက်ဆက်သည်စွန့်စားရသည်ဟုသောဖော်ပြချက်မျိုးကမုတ်ဆိုးတစ်ယောက်အနေနဲ့ကျွန်တော်ဖို့အခမ်းအနခလာ၏ထို့ကြောင့်ကျွန်တော်၏ကိုယ်ရည်များကိုရေးသားရင်စာဖတ်ပရိသတ်အားလာပါတင်တဲ့ချစ်ချင်းစပွဲကောင်းလာသောတောတောင်များအတွင်းသို့တဖြည်းဖြည်းနှင့်စွဲငင်ခေါ်ဆောင်သွားလို၏တော်ရန်တရိစံများနှင့်မိတ်ဆက်ပေးလို၏မုတ်ဆိုးတယောက်ဖို့တတိရှိရန်ကိုလက်ကြံ့ခိုင်ရန်သနတ်ပြေကျွမ်းကျင်ရန်သာမဟုတ်ရိုးသားရန်တစ္ဆာရှိရန်လည်းလို၏တရားဥပဒေကိုတစ္ဆာစောင့်သိရန်လည်းလို၏လူတို့ဘဝကိုလည်းလေးလာရန်လို၏အယူအဆအတွေးခေါ်ဟောင်းများကိုတိုက်ဖြတ်ခါတိပ်ပံပညာဗန္နာတိုက်ကိုဖြည့်ဆည်းရန်လည်းလိုသည်ဤသည်တို့ကိုစာဖတ်ပရိသတ်များတင်ပြလိုသည်ရှုပ်ထွေး၍အသီးခလာသောထူးဆန်းသည့်ဒေါ်တွင်အကြောင်းအရာများကိုလည်းတိပ်ပံဤဖြင့်ပြန်လည်ရှင်းပြလိုပါသည်ထို့ကြောင့်အရေးသားအဖွဲ့နှစ်ထပ်အချက်လက်အကြောင်းအရာများကိုကျွန်တော်အလေးတင်ခဲ့တယ်ယခုအထိကျွန်တော်ရေးသားပြီးခဲ့သမျှသောဝိထုတို့ဝိထုရှင်များတွင်တစ်ခုမှစိတ်ကူးရင်များမပါခဲ့ပါကြီတကယ်ကိုတွေ့များလာဖြစ်ကြတယ်သို့တော့ကျွန်တော်ဤရွယ်ချက်သည်ဝိထုတစ်ပုဒ်တည်းစာတုပ်ထဲဖြင့်ပြည့်ပြည့်စုံစုံတင်ပြနိုင်မည်မဟုတ်ဝိထုသဘောမျိုးတစ်ခုတဖြစ်လဲရေးသား၍မပြည့်စုံနိုင်ကျွန်တော်ဤရွယ်ချက်ပြည့်စုံနိုင်ရန်မှာဝိထုတို့အရှိများသာမကဆောင်းပါးများတုဒ္ဓပရိသာစာအုပ်စာတမ်းများမြောက်များစွာဆက်လက်ရေးသားရအောင်မည်ဖြစ်သည်ထို့စွာများကိုကျွန်တော်ရေးသားနိုင်ရန်အတွက်မြမစာကိုကောင်းစွာတမြောက်စေရန်ကြိုးပမ်းရအောင်မည်ဖြစ်သည်စာဖတ်ပရိသတ်များဖတ်စဉ်စပွဲဖြစ်အောင်အရေးသားအဖွဲ့အစည်းမျိုးရေးတက်လာအောင်ကြိုးစားရအောင်မည်ပင်ဖြစ်သည်ထူဆန်းရှုပ်ထွေးလာသောပြဿနာဖြစ်ပျက်နှင့်အဆွဲလမ်းများကိုဖြေရှင်းနိုင်ရန်စေပညာစိတ်ပညာမှစာယူပဗေဒဓာတုဗေဒဘူမိဗေဒလည်းယုခဗေဒသတိဆန်ဗေဒဆုံးသိပ္ပံပညာရရက်ကိုကျွန်တော်ကိုယ်တိုင်ထိုက်လျောက်တီးမီခောက်မိအောင်လေးလာရအောင်မည်ဖြစ်ပေသည်တို့ဖြစ်ရာကျွန်တော်၏ဝိထုများသည်အချက်လက်ကအထိုက်လျောက်အားကောင်းနေမည်ဖြစ်တော်လဲအရေးသားအဖွဲ့အစည်းဘက်ကမူအားနည်းနေမည်ပင်ဖြစ်သည်အပြင်ပြေတသက်အုံနောက်ဆေးလုသူများအတွက်ကျွန်တော်၏ဝိထုများကဆေးအတွက်လေးဆိုလိုဖြစ်ကပူမူပြင်းစရာဖြစ်ကောင်းဖြစ်၍နေပေမည်သို့သောလောလောဆယ်တွင်မူတကယ်အချက်လက်မှန်များနှင့်ပြည့်စုံပြီးဖတ်စဉ်စပွဲလဲကောင်းသောစာမျိုးကိုရေးရန်ကျွန်တော်တွင်အရေးချင်းကမရှိသေးရေရှည်အတွက်မှမူတကယ်လေးနက်သောပညာရပ်များပါဝင်သောစာများကိုလေးလာလူသူများအတွက်တသက်ပြုစုရေးသားပြီးအပြင်းပြေဖတ်ရှုလူသူတို့အတွက်မူဝိထုဇလံများဆင်၍ရေးသားသွားနိုင်ရန်ကြိုးစားမိဖြစ်သည်ယခုဝိထုများကတောပြည့်ဝါသနာပါသူလေးလာသူများတို့သာရည်မှန်း၍အစိတ်ပြေစေသဘောရေးသားရခြင်းဖြစ်ပါသည်ဤသို့ရေးသားရတွင်လည်းအချို့ဝိထုများတွင်တနတ်တစ်ချမ်းမှပြည့်ပဲပြီးဆုံးသွားမည်ကိုတွေးကြရမည်ဖြစ်၍အချို့ဝိထုများတွင်မူတာကောင်တကောင်တလီမျှပင်မရရှိပဲပြီးဆုံးသွားမည်ကိုတွေးရှိကြရမည်ဖြစ်သည်အချို့အားဖြင့်ဆိုရသောကျွန်တော်ဝိထုများမှာဝိထုမဆန်ဆောင်းမဆန်နေသည်ဟုဆိုရမည်ထင်ပါသည်စင်စရာအဖြစ်တကယ်ဖြစ်ဖြစ်အကြောင်းအရာများကိုသာရေးသားတင်ပြနေရာဝိထုခေါ်ခေါ်ဆောင်းမခေါ်ခေါ်ကျွန်တော်တို့ရည်မကြည်ကျွန်တော်တို့ရည်ကြည်သည်မှာကျွန်တော်၏ရွယ်ချက်အထမြောက်မမြောက်ဟုသည်ပင်ဖြစ်၏တို့ဖြစ်သောကြောင့်ကျွန်တော်သည်စာဖတ်ပရိသတ်များထံမှဝေဖန်မှုများကိုဖိတ်ခေါ်ပါ၏မြည်သည့်ရှုတော့မြည်သည့်အမြင်မှနေဝေဖန်ဝေဖန်ကျွန်တော်ကအလေးနက်သဘောထားမိပင်ဖြစ်သည်ကျွန်တော်ကလက်ခံနိုင်ခြင်းလက်မခံနိုင်ခြင်းလ
လက်ခံသည့်တိုင်အောင်လည်းပြုပြင်ရန်မစွမ်းဆောင်နိုင်သေးခြင်းစသောပြဿနာများမှာအမှန်မင်းရှိလာမည်ဖြစ်၏။မိတို့ပင်ဖြစ်စေကျွန်တော်ကစတင်ဖိတ်ခေါ်ခဲ့သောဝေဖန်ရေးကိုမူကျွန်တော်ကအလေးနက်စဉ်းစားမည်ဟုခရီးပေးပါ၏။ကျွန်တော်လက်ခံနိုင်သောဝေဖန်ရေးများကိုလက်ခံပြုပြင်ရန်ကြိုးစားသွားမည်ဖြစ်၍လက်မခံနိုင်သောဝေဖန်ရေးတို့ကိုမူကလောင်ဖြင့်ပြန်လည်ခြေပခြင်းထိခြင်းငော့ခြင်းကလောခြင်းလုပ်မည်မဟုတ်ကြောင်းလည်းခရီးပြု၏။ဝေဖန်သူများထံသို့ဝေဖန်ရေးကိုလက်ခံရရှိ၍ဂျေဇူးတင်ကြောင်းကိုတော့အနည်းဆုံးကျွန်တော်ကပြန်ကြားမိဖြစ်ပါကြောင်းမာသုံးလုံးစိန်ဝင်ဇာငတ်နဲ့မဟုတ်ဆိုကျွန်တော်ကြားပြစ်ဘူးရဘူးဒီမှာမနေပါသို့တော့ကျွန်တော်ပြစ်ဘူးရဘူးတော့ကြားများနဲ့ပတ်သက်၍ခက်ခဲမှုများနဲ့စွန့်စားရမှုများမှာအထူးမပါလာသည်ကိုတွေ့ခဲ့ရပါတယ်ကျွန်တော်အတွေ့အကြုံတွင်ကြားပြစ်ရသည်မှာမခက်ခဲကြားကိုတွေ့အောင်ရှာရဖို့သာအလွန်ခက်ခဲကြောင်းတွေ့ရပါဗျ။ကျွန်တော်ဟာလက်ပတ်ချောင်းမြောင်းဒီကြားကိုလုံးဝမတွေ့ရပဲလူမှန်းသိသိနဲ့တင်းရှောင်ထွက်ပြေးသွားသည့်ကြားများကိုသာတွေ့ခဲ့ရပါဗျ။ကျွန်တော်နဲ့ကျွန်တော်၏ကိုယ်တွေတကယ့်ဖြစ်ရများကိုသာတင်ပြနေသည့်ဖြစ်ရာထိုဖြစ်ရများတံပိုးရွရွသွားစီမီချဲ့ကားတင်ပြမှုမျိုးကိုကျွန်တော်မလုပ်လို့ပါ။ထို့ကြောင့်ဆက်ပြစ်ရရန်အတွက်ဒုက္ခခံခဲ့ရသလောက်ကြားကိုမူနှလုံးမျိုးသဏ္ဍာန်နဲ့ပင်အလွယ်တကူပြစ်ခတ်ရရှိခဲ့သောကျွန်တော်၏ကိုရီးဖျက်တစ်ခုကိုတင်ပြလိုက်ရပါကြောင်းတကောင်းနေကရှာခင်တယ်တတော်လုံးတတော်လုံးမှာနှင်းများအုပ်ဆိုင်း၍နေတယ်အရက်လေးမျက်နှာကိုမျှော်ကြည့်လိုက်တိုင်းတလန်သာသာထက်ပို၍မမြင်ရပဲဖြူဖွေးသောနှင်းတူကနယံကြီးကာယံထားတဲ့ကဲ့သို့သာတွေ့နေရတယ်ရာသီမှာအလွန်ချမ်းရည်သောဇန်နဝါရီလဆန်းဖြစ်တယ်လဝဲသုံးနာရီမဲစာနဲ့မိုင်၃၀မျှသာဝေးကွာလာသောတကောင်းနေရှိမကြီးကုန်းရွာ၏တောင်ဘက်တွင်ရှိသောကျွန်တော်၏ယာရတဲ့ဇမိကနှင်းရီတို့ဟာမိုးရွာတကယ်သို့တပေါက်ပေါက်ဖြင့်အဆက်မပြတ်ယူစီးကျဆင်းလျက်ရှိတယ်။တဲတွင်ရှိမိဖို့ကြီးဘေးတွင်မူကျွန်တော်အောင်ရွှေမျိုးကြီးနှင့်စံအီးတို့လေးဦးသာမှာအေးဒိတ်တိုက်ခိုက်မှုကိုတရှိန်ရှိန်တောင်းလောင်လျက်ရှိသောမိဖို့ရှင်ဖြင့်ခုခံကာကွယ်တိုက်ထုတ်လျက်ရှိကြတယ်။ဆိုင်အင်းနဲ့အောင်ရွှေတို့မှာအောက်ပိုင်းများရွှွှဲဆူကတရီတရှိမိတန်းရင်မတက်ရက်လျက်ပင်ကိုကိုရှေးနောက်ဝဲရလှက်ပက်၍မိခင်နေကြတယ်ကျွန်တော်ဤရာခင်းတွင်ပဲကြီးများကတီးပွင့်ကအနံ့များထွက်စာပြူလာဖြစ်၍ပြောင်မှုများကလည်းစမိတ်များခြောက်စာပြူ၍နေပြီပဲကြီးနံထွက်လာလင်းစက်တို့ဟာဒရန်ခီးမှပင်အနံ့ရကလာရောက်ကြသည်ဟုဆိုကြတယ်ပြောင်မှုမှကအကောင်မျိုးစုံကြိုက်သောဒီနံပင်ဖြစ်တော်တယ်။ဇတူရွေးကြီးငန်းရှင့်မြောက်ခွေးတူဝတ်တူခွေးရကြီးတရေဆက်ဝတ်ဆိုင်စတဲ့အနေကများလာတယ်။ထို့ကြောင့်အဝေးသို့တောပြင်းမထွက်နိုင်ပဲကိုရခင်ကိုပြန်စောင့်နေရခြင်းဖြစ်တယ်။ညာဦးပိုင်းကကျွန်တော်နဲ့ညိုကြီးတို့တနတ်တလက်စီလက်နေတံမီတလက်စီဖြင့်လှက်ပတ်ဆောက်ခဲ့ရတယ်။ကျွန်တော်လည်းပြီးတော့ခါညာ7နာရီမှစ၍အောင်ရွှေနှင့်ဆိုင်ရီတို့တလဲတာဝန်ယူကြရပါနဲ့၎င်းတို့တဲသို့ပြောင်းလာသောအခါတွင်မူပစိုးများရွှဲရွှဲဆူကလူများမှခိုက်ခိုက်တုံ၍နေကြပြီတယ်လက်ကနိုင်ကိုကြည့်လိုက်သောအခါတကောင်ကျော်၍ဆနှနာ၏ပင်ခွဲ၍နေပြီဒီမဲ့ဦးလေးဝင်တနနာလက်ခွဲလိုက်ရင်မကောင်းဘူးလားညိုကြီးကရုတ်တရက်ကောက်ခါငင်ကပြောလိုက်တယ်ဘယ်လိုခွဲရမှာလဲပြောစမ်းပါဦးသူရဲ့ဆိုလိုချက်ကိုကျွန်တော်ကနားမလည်၍ပြန်မိရတော့တယ်เออเออဟုတ်ပါလားကျွန်တော်စိတ်ကူကမအရင်ပြောရသေးပဲကိုဒီလိုဗျရာခင်းကိုစောက်တာကတနတ်တလက်နဲ့လုံလောက်ပါတယ်ဒီတော့တလက်ကအပူဖြစ်နေတယ်ဒါကြောင့်ကြည်ကြီးကိုတလက်ခွဲပြီးသွားဆောက်ရင်ကောင်းမလားလို့ညူကြီးကသူ့ရဲ့ကြံစီကိုအကုန်ဖွင့်ပြောမှကျွန်တော်လည်းရေးမိတော့တယ်ကောင်းလားပဲဒီလိုဆိုရင်နှက်ပြမနဲ့လင့်သွားထိုးမှဖြစ်မှာဘောဟုကျွန်တော်ကပြောလိုက်သည်နဲ့မနဲ့ဆော့ဆော့ကျွန်တော်နဲ့ဆန်ရီသွားပြီးတော့လင့်ထိုးမယ်လေနားဆောင်ရင်တော့ဦးလေးဝင်းပါပါဖြစ်မယ်ကျဆောင်ရင်တော့ချောက်တတ်သည်ဟူသောဆွဲကြောင့်ကျွန်တော်ပါမဖြစ်မည်ဟုပြောခြင်းဖြစ်တယ်။ကဲကဲကဲဒီလိုဆိုနေအိတ်ကြဆိုအောင်ရွှေပဲတညလုံးနှလုံးတလက်နဲ့ခင်းကိုစောက်ပြီးတော့ဟုကျွန်တော်ကပြောလိုက်ခါသုံးယောက်သာအိတ်ရကိုဝင်လိုက်ကြတော့တယ်။နာမည်ကျော်ကြစ်ကြီးကြစ်ဆိုဒီမှာတားကောင်များလာရွေးရက်ခါစားကြတော့မြေငံမင်းဖြစ်တယ်။အချို့ရက်တွင်မူကြက်ဟုလည်းခေါ်ကြတယ်။တလိဆတ်များဖို့လိုအပ်သောစားရက်တို့စားငံမြေကိုရက်ချင်းစားခြင်းဖြင့်ဖြည်တင်းတကြရမှာဒေါ်တရဝါများသာမကအိမ်မွေးတလိဆန်ကျွေးနာများလဲစားငံမြေကိုရက်လျက်စားကြလေတဲ့
တို့ဖြစ်ရာလူသူဝေးသောတော်ရင်းမြင်ငယ်များကိုမြောက်ကြီးမဆာ၍စင်အထိအနီးတစ်ဝိုက်တွင်ရှိသည်မှသောသတ္တဝါမျိုးစုံကလာရောက်ခါရက်ကြစားကြလေရှိကြတယ်။ထို့ကြောင့်ပင်စစ်တွင်းသို့မဟုတ်စက်တွင်းတနည်းအားဖြင့်စားငံတွင်မှဆောက်၍သားကောင်များကိုပြစ်ခတ်ရသောအလေးထားမှာလေးနှစ်များခင်မှပင်အစာပြုခဲ့ရတယ်။ထို့သောဆောက်ရတွင်အကောင်မျိုးစုံလာတတ်သည့်ဖြစ်ရာလေးနှစ်များခေတ်ကဆိုလျှင်ကြားများဝင်များစေများနဲ့တို့မိကမုဆိုးများအသက်ဆုံးရှုံးခဲ့ကြဘူးပုံရပါတယ်ထို့ကြောင့်ကျစ်ဆောက်လျင်ဒေါ၆တက်သည်ဟူသောအစွဲလမ်းများယနေ့တိုင်ရှိနေပုံရတယ်ကျွန်တော်တို့၍စောင့်ရန်စီစဉ်သောကျစ်မကတကောင်းနယ်တွင်နာမည်ကြီးကြီးတစ်ခုဖြစ်နေတယ်ဆန်ညက်ကုန်းကြီးကြီးဟုဆိုလျင်မသိသူရှားပေသည်ညိုကြီးနှင့်ဆန်ရည်တို့ဟာမနှက်စောစောလှဖေးတောက်ပြီးကြသောဓမ္မတချောင်းစီဆွဲကထွက်သွားကြတယ်ထို့နောက်နနက်7နာရီကန်တွင်ပြန်ရောက်လာကြကလင်းထိုးပြီးခဲ့ကြောင်းပြောကြတော့တယ်ညနေ3နာရီထိုးသည့်နေ့ညိုကြီးနဲ့ကျွန်တော်တို့ထမင်းစားကြရတော့တယ်လင်းဆောင်ရတွင်နေမွေမီစောနိုင်သည်များစောကလင်းပေါ်ရောက်တက်နေပါမှတော်သွားကြတယ်သူမို့ပါကလူနှံ့ရကချစ်တွင်းသို့မဝင်တော့ပဲတချို့တဲ့တုတ်ချေတင်လေးရှိတယ်ထမင်းစားပြီးသည့်နေ့ကျောဝေးကိုစီတွင်ဂုံရိပ်တစ်ထည်စီစစ်ဆောင်တစ်ထည်စီထည့်လိုက်ကြတယ်။ညိုကြီးကမူတပတ်တစ်ထည်လုံကြီးပိုးတစ်ထည်နဲ့သူ၏ကိုရင်းကြီးအဟောင်းကြီးတစ်ထည်ကိုပါထိုးသိမ့်ထည့်လိုက်တယ်။ကျွန်တော်ကလည်းစစ်ဆွေတာတစ်ထည်ဇာကင်တစ်ထည်နဲ့ခေါင်းစိုးလက်တို့ကိုထည့်လိုက်တယ်။ထို့နောက်ဖလန်လည်းအတွင်းငယ်ဘောင်းမီကိုဝေး၍တက္ကလတ်ဘောင်းမီရှိကိုအပေါ်မှာဆွတ်လိုက်တယ်။သူမွေချင်းရှည်နဲ့တော်စီဖနက်တို့ကိုလည်းစီးလိုက်ပြန်တယ်။ညိုကြီးကရေဦးနှလုံးတွင်ရနွေးများထည့်လိုက်တယ်။ဘယ်တနက်ယူသွားမလဲ။အောင်ရွှေကမေးလိုက်တယ်။နှလုံးပြပဲယူမယ်ဟေ။ရန်တော့ကပတ်ထဲမှာကြီမ5တော့ထည့်လိုက်။ကျန်တာအေဂျီ6လုံးကြီးကြီးပဲအကုန်ထည့်။ကျွန်တော်ကပြန်ပြောလိုက်တယ်။ဆင်နဲ့ပြောင်များဟာလူနဲ့နင်းနေလင်းကြီးကြီးတို့လာလေးမရှိတော့ကြောင်းနှလုံးပြကိုသာယူသွားခြင်းဖြစ်တယ်။တခါတည်းရန်စိုက်များလာတဲ့တဖြစ်ကြီမ5တော့အထည့်ခံခြင်းဖြစ်ပြီးအကောင်ငယ်များကမပြစ်ပဲစနေဝတ်တာပြည့်မီဖြစ်ရာအေဂျီ6လုံးကြီးများသာတုံးရမည်ဖြစ်ပေတယ်။အလုံးပြင်ဆင်ပြီးသောအခါညနေ3နာရီခွဲ၍နေပြီ။ထို့ကြောင့်ညိုကြီးနှင့်နှစ်ယောက်သာခတ်တုတ်တုတ်လှန်ငယ်ကြရတော့တယ်။ကျွန်တော်ဤရာထဲမှာမကြီးဦးရွာသို့သွားကြပြီးထိုမှအင်းကိုဖြတ်ကာအရှိမျောက်ယွန်းသို့နှမိုင်ကန်ရှောက်ခဲ့ကြရာကြည်ကြီးနှင့်နမိတ်သို့ချင်းကဲမိကြတော့တယ်။ကြည်ကြီးမရောက်မီနှစ်ဖာလုံးကန်လူတွင်ကျင်ငယ်ဆွန်ငယ်ကြတယ်။ကြည်တို့ရောက်လင်မှုတောကောင်များကအနံ့ရမသွားစေရန်သရေပင်ထွေ၍ဖြစ်တော်မူမဟုတ်ပေကျွန်တော်တို့လင်းပေါ်ရောက်၍ဂုံဒီအိတ်များကိုခင်းကာပစ္စည်းများကိုနေရာတကျထားသွပြီးတော့ခါရမူ၄နာရီခွဲ၍နေပေပြီကြည်ကြီးမှာຫນွေရောမိုးပါဆက်နေရသည်မပြတ်စီးစင်းနေသောချောင်းငယ်တစ်ခု၏ဘေးတွင်တည်ရှိနေခြင်းဖြစ်ရာပဝန်းကျင်တောတစ်ခုလုံးရှောက်ခါကြန့်စာသမုတ်တိမ်စသောအမြဲတမ်းဆိမ့်ဆိုနေသည့်တစ်ပင်များဖြင့်အုပ်ဆိုင်နေတော်တယ်ဝန်တဲ့ချိန်တွင်ပင်နေပြောက်မထိုးအောင်မိုက်နေသောတောဖြစ်ရာနေဝင်လူဆက်ဆဲချိန်တွင်မူပါနေရောင်ကိုမြင်ရဖို့မဆိုထားနှင့်အလင်းရောင်ပင်ကောင်းစွာမရှိတော့ပေတောအချီတွင်မှောင်ရီပြိုးနေဖြစ်တော်လဲသက်ပင်အဖျားများမှမူနေရောင်ဖြင့်ဝင်လက်နေသေး၍နေဝင်သေးချောင်းကတည်နိုင်မိတယ်နေရာများပြင်ဆင်ပြီး၍နှစ်ယောက်သာငင်းငင်းကလေးထားနေကြသည်နှင့်ဂျိုးငူခါကျက်ရစ်စသောငှက်ပေါင်းစုံကအတောင်များတဖြူဖြူတဖြမြန်ရက်ခက်ကရေလာတောက်ကြတော့တယ်။ဂျိုးနဲ့ငူမျိုးစားများကအစုံအများဆုံးတွေ့နေရတယ်။ဂျိုးပိန်တူဂျိုးလင်းပြာဂျိုးလေပြောင်းဂျိုးနေပုခေါ်ဂျိုးကရာဂျိုးစိန်အမျိုးမျိုးမှအချို့ကဒကောင်လုံးဆိုင်ရောင်ဖြင့်ပြောင်လက်ခါဖိဖိတောက်နေပြီ။ခြေထောက်နှုတ်သီးနဲ့မျက်လုံးများကနေနေတယ်။အချို့ကခြေထောက်နဲ့နှုတ်သီးနဲ့ဖြစ်၍အချို့မှမူအတောင်နဲ့ခေါင်းကဆိုင်၍ကြောကနီးကြောင်ကြောင်ဘိုက်ကဖြူပြပြဖြစ်ပြီးအချို့မှာကခေါင်းနှင့်ကြောကဆင်း၍အတောင်ကနီမွေမွေဖြစ်တော်တယ်။ငူများမှလည်းငူဝါကြီးမျိုးဂျိုးရွယ်များသာရှိသောငူစိမ့်မျိုးနှင့်အနီဝါစိမ့်ရောင်းစုံခြေထားသောဂျိုးနှင့်ပူခန့်များသာရှိတဲ့ငူငယ်စားကလေးများစသည်တို့မှအုပ်လိုက်အုပ်လိုက်ချီ၍ရေဆင်းတော့လိုက်ပြန်သွားလိုက်မြေငံငယ်ကလေးများကိုကောက်စားလိုက်ဖြင့်တောတောညံ၍နေတော်တယ်။နှစ်ယောက်သာငှက်များလာလာကြပုံရန်သူရှိမရှိလေးလာပုံစိတ်ချလက်ချဖြစ်သွားသောအခါရေတောက်လိုက်မြေငံစားလိုက်လုံနေကြပုံတကောင်နဲ့တကောင်ကျင်နာယူရကြပုံနဲ့
ငမျိုးပေါင်းစုံလာပုံတို့ကိုကြည်ကကျင်းနဲ့နှစ်သိကြည်နူမိကြသည်ထိုစဉ်တွင်မေငှအလုံးဟာလေးချမ်းကြီးတက်လိုက်သောအတန်ကဲ့သို့ဝုံငနေထားပြန်လိုက်ကြရာသနတ်ကိုလှမ်းကန်လိုက်မိတယ်ထိုခါကျောင်းမှသနတ်တွင်ရန်တော့မထိုးရသေးကြောင်းသတိရကရန်တော့ခပတ်မှသုံးလက်မမှတ်တင်အဖာမဲအဂျီ၆လုံးကြည်နတော့ကိုအသာထိုးယူကသနတ်ကိုချိုး၍ရန်တော့များကိုထိုးထည့်လိုက်ရတယ်သနတ်ကိုအသင်ကရင်အသာဆောက်ကြည့်နေရာချောင်းအောင်ပိုင်းမှာတကွီကွီနဲ့စူညံစွာတက်လာသောဖြံတုပ်ကိုငှက်များကလှမ်း၍ပြန်သွားခြင်းဖြစ်ကြောင်းသိရတော့တယ်။ဖြံမြဲမြဲအကောင်၂၀ခန်းရှိကအချို့ကရေထဲမှာ၎င်းအချို့ကကုန်းပေါ်ကန်းစမ်းမှာ၎င်းတကွီကွီဖြင့်အဆက်မပြတ်အောင်ရှေးနောက်တန်းစီစံတက်လာကြတယ်။နောက်ဆုံးမှာခွေးခက်ခဲခန်းရှိသောအကြီးဆုံးကောင်ကြီးလိုက်ပါလာတယ်။၎င်းတို့မှာအပြေးဆန်ထွက်တော့ကြရာခဏတွင်လိုက်ပင်အကောင်များရောအတန်များပါပျောက်ကွယ်သွားတော့တယ်။ဖြံများပျောက်ကွယ်သွားသောအခါတွင်ဝရူဝရူနှင့်ရေဖို့မှတွင်ဆင်းလာပြန်တယ်။ရေများနှင့်အတူနေရနေသောကျမကြီးတကောင်ခေါင်းဆောင်သောကျမ၆ကောင်ပါဝင်နေတောကျောက်တို့ဆင်းလာပြန်တယ်။ရေနှစ်ချက်များရေစက်တင်ရောက်၍ရေများမတော့ရသေးမီပင်အလန့်တကြားဖြင့်စူညံစွာအဟိခါတပင်ပေါ်သို့ပြန်တက်သွားကြပြန်တယ်။သနတ်ကိုအသင်ကင်ကဂယုတဆိုင်ရှာဖွေကြည့်မိတယ်။နားလဲဆွင့်၍ထောင်မိတယ်။ဘာကောင်ကိုများရင်းနှစ်ချက်များလမ်း၍သွားကြပါလေ။မြည်သည့်တန်မှမကြားရပဲရေစက်တွင်နီရီရဲ့သတ္တဝါသုံးကောင်ကိုရုတ်တရက်တွေ့လိုက်ရတယ်။တေချာစွာကြည့်လိုက်သောအခါတောခွေးခေါ်ခွေးဝင်ပလီခေါ်ဝင်ပလီများဖြစ်နေသည်ကိုတွေ့ရတော့တယ်။သနတ်မောင်ထင်းကိုရှေ့သို့ထိန်၍သနတ်တင်ကိုပခုံးတွင်ထောက်လိုက်ရ။မလုပ်ပါနဲ့မလုပ်ပါနေဟုပြောရင်ညိုကြီးကသနတ်ကိုဆွဲထားလိုက်တယ်။ဝင်ပလီများမှာလူတန်ကြားကလင်းပေါ်မှာကျွန်တော်တို့ဟာမော်ကြည့်၍ထွက်ပြေးသွားကြပါတော့တယ်။မလုပ်ပါနဲ့ဗျာတောလန့်ကုန်အောင်မယ်ဟုညိုကြီးကဆက်ပြောလိုက်တယ်။ဘာလို့တားရတာလဲဒီကောင်တွေကရန်သူတွေကဒီကောင်တွေရှိနေတော့မှဘာကောင်းမှရှာလို့တွေ့တော့မဟုတ်ဘူး။မဆိုးမဆိုးချင်းရှောင်ရမယ်ဆိုပေမဲ့သူကတော့ကြားနဲ့ဝင်ပလီသားဆိုရင်တွေးမရှောင်ပဲဒီကောင်တွေကနမိတ်ဆိုးတွေအမင်္ဂလာကောင်တွေတန်းချီယာရှုပ်တဲ့တော်ဝင်းပလီချီယာရှုပ်တဲ့တော်များမှာဘာကောင်ကြဘူးလို့လေသူတို့ရှိနေတာကိုတနတ်တန်ကြားရတဲ့အမဲတွေကပူကြောက်တယ်မဟုတ်လားဟုဝင်းပလီများကိုမပြစ်လိုက်ရသဖြင့်ဒေါ်ပွားပြီးညိုကြီးအားချိန်မောင်းမိပါတော့တယ်စိတ်ထဲတွင်လည်းဒီညတော့ဘာကောင်မှလာမှာမဟုတ်တော့ဘူးအေးအေးမိအညောင်းမယုံပဲဟုတွေးမိကမသက်မသာဖြစ်နေတော့တယ်ဝင်းပလီများပျောက်ကွယ်သွားသောအခါနေလုံးလည်းပျောက်ကွယ်သွားပုံရတယ်သပင်ပေါ်တို့ကြက်များရစ်များပြန်တက်တဲ့အတန်အတောင်တစ်ဖက်ဖက်ရိုက်ခါတွန်ကျူးတဲ့အတန်များမှာတတော်လုံးစူညံနေတော့တယ်။နိုင်ဝက်ကန်စာတွင်တတော်လုံးမောင်လူကြီးကဖုံလွှမ်းသွားပြီးလုံးဝတိတ်ဆိတ်ငြိမ်သက်သွားတော့တယ်။တော်ဤတိတ်ဆိတ်ပုံမှာအကြံတန်ကိုကြားရမကြားရမပြောနိုင်စေကမူ။သင်းငယ်လာသောခြောက်အောင်လေးများ၏တိရွတ်ချောင်များကိုကြိုက်ဝါစားတောက်တန်များမှာရှဲကနေရှဲကနေကြားနေရသည်မှာအလွန်ကြယ်လွန်လှသည်ဟုထင်ရပြီးတတော်ကြီးတကောင်တိရွတ်ချောင်များတွင်ရှောက်သွားနေတကယ်သူဖြစ်နေတော့တယ်။ထိုတံများသည်အတွေ့အကြုံမရှိသူတို့ဖို့ကြီးမားသောသတ္တဝါကြီးတကောင်ခြေတံဟုထင်မှတ်ခါမိနစ်ထိုး၍ရှာတော်လဲဘာမှမတွေ့ဘဲဖြစ်၍မကောင်းဆိုးဝါးများခြောက်လန့်သည်ဟုထင်မြင့်မြင်မှန်ပင်ဖြစ်တော့တယ်။ဘရေခုံတံများလက်မခတ်များပင်မရှိသောကျုံငယ်ကလေးများ၏ပြေးလွှားတံများကပို၍ဆိုတော်တယ်။အကြောင်းမသိလျင်အတန်ကြာတိုင်းမိထိုးကြီးမိကချင်းကပ်လာတဲ့အမဲကောင်များကို၆လံပြစ်တကယ်တို့သာရှိကြတော်မူအတွေ့အကြုံရှိသူများဖို့မူကအတန်ဤအလေးပေါ်အတူရှိနေနောက်ဆက်တွဲပေါ်လာသောအတန်များကိုနားထောင်၍မြည်သည့်သတ္တဝါများဖြစ်ကြောင်းပိုင်းဖြတ်နိုင်ကြပေသည်မောင်တူးကတိတ်သေးလာသည်နှင့်များအေးတက်ကလည်းပူလာတော်တယ်ထို့ကြောင့်နှစ်ယောက်သားပါလာသည်များနှွေးတယ်များကိုဝစ်လိုက်ကြရတော်တယ်မကြမီပင်တတော်လုံးမဲမောင်နေရာမှာတတော်လုံးဖြူဖွေးသွားကနှင်းဝဲမုံများကအုံမိုးသွားတော့တယ်။တပင်းအရွက်များမှနှင်းမောင်များကလည်းမိုးရွာတကယ်သို့တဖြောက်ဖြောက်ကြာဆင်းလာရ။ဒုခါတွင်မှမိုးကဘလတ်စစ်တစမယူခဲမိကြောင်းသတိရကြကစောင်းအိုခြုံ၍နှင်းမောင်များတံမှကာကွယ်ကြရတော့လေ။နင်းတဲ့လေအေးတက်ကပူလာလေဖြစ်ကယိုးရင်းချင်းစီထိခက်ခိုက်တုံအေးချမ်းလာတော့တယ်။ညနေကဝင်းပလီများကြောင့်ယခုညမိသည့်တော်ကောင်းများမလာတော့ဟုထင်မှတ်ကလင်ပေါ်တွင်ဆောင်နှစ်ကွေ၍အိတ်တော်မီဟုစိတ်ကူးထားတော်လေအေးတကြောင့်အေး၍မရတော့
တဖြည်းဖြည်းနဲ့ဆောင်းများမှာနှင်းရည်များဆူရွှဲလာရအချိန်ဤစိုးဝါလာပြီးလင်းပေါ်မှာဆင်းရည်ပြန်ရန်ပင်စဉ်စားလိုက်မိတော့တယ်ဆက်လာပြီးဂလောင်းဟုသောကြဲလောင်းသည်ဝလုံးကြောက်ကိုတိုက်ခိုက်မိတဲ့တန်ကခိုက်ခိုက်တုံ့နှင်မှုကိုချက်ချင်းရက်တန့်သွားစေတော့တယ်နှင်းရွှဲနေသောဆောင်းကိုကိုမခွာချလိုက်ကတနတ်ကိုအသင်ကင်ဖြစ်၍မျိုးကြီးကလည်းလက်နိုင်တံမီကိုကောက်ကင်လိုက်ပြီးဖြစ်နေတော့တယ်အတန်မှာအရှိမြောက်ဖက်ကုန်းမြင့်ပေါ်ရှိဝါတော်တွင်ဂိုက်900ခန့်ကွာမှာကြားရခြင်းဖြစ်တယ်အတန်မှာပြင်းထန်လာကချက်ချင်းပင်ဆက်တကောင်ဤဝလုံးကြောက်ကိုတိုက်ခိုက်တံမှန်တိလိုက်ကြတယ်ညာခါတွင်จิตတွင်ရေတောက်အိုင်းရှင်လူးအိုင်နှင့်စကြတုကိုဝင်ရာတွင်စက်တော်ဝါတမျိုးသာလျင်ဤမြပြင်းထန်စွာဝလုံးကြောက်များကိုတိုက်ခိုက်လေရှိကြတယ်စင်ကြီးပြောင်ကြီးဆန်ကြီးများပင်အိမ်မြပြင်းထန်သောတံကိုပြူကြသည်မို့ထို့ကြောင့်ညခါလင်းစည်းရင်ဆက်များလာတဲ့တံကိုဝေးမှပင်ခွဲစားတည်နိုင်နေသို့သောဆက်တို့သည်ပြီလျင်အဝေးမှအတံပြင်းပြင်းပေးတလလောက်အနည်းသောကလာလေးလေးအတံမှာနှင်းသာလာလေးဖြစ်ခါနောက်ဆုံးတွင်လုံးဝအတံမမြောင်ပင်ချင်းကပ်နှံကြပြီတဲ့ပထမတံကြားပြီးနောက်အတံကြားအောင်ပင်ဘာသမ်းမှမကြားရပဲငြိမ်သက်၍နေပြန်နေလက်တွင်ပတ်ထားတဲ့နာယီမနာကြီးတံခွက်က12နာရီကိုညွန်ပြနေပြီ။အတန်ကြာမှဂလောင်းဟူသောအတန်ထမှန်ကြာရကနောက်ဆက်တွဲဖြင့်ဂလောက်ဟူသောဝါခိုင်းငယ်နှင့်ဆက်ကြိုတိုက်မိတဲ့အတန်ကိုကြားလိုက်ရပြန်နေ။အတန်မှာပို၍နီလာကြပြီ။ဆက်ဖားကြီးပြညိုကြီးကလေးတံကလေးဖြင့်ကပ်၍ပြောလိုက်တယ်။ဝါခိုင်းနှင့်ဆက်ကြိုရိုက်မိတဲ့ပေါ်လာသောကြောင့်ဆက်ဖားတနည်းအားဖြင့်ဆက်ထီးကြီးဟုအတက်ပြောနိုင်ခြင်းဖြစ်တယ်။ဒီနေရာဖြင့်အတန်ကြားလိုက်ပျောက်သွားလိုက်ဖြင့်ဂိုက်တရားခံကွာသို့ရောက်သောခါတွင်မူအတန်မှာရှေ့သို့လုံးဝတိုးမလာတော့ပေ။နိုင်ဝက်ခန့်လုံးဝငြိမ်သက်သွားရာအေးဒဲ့ဖြစ်စည်းမှုတံကိုခံစားရမှန်သိလာပြန်ကနှစ်ယောက်လုံးတခိုက်ခိုက်ဖြစ်ကုန်လာကြပြန်နေ။ထိုချိန်တွင်ပင်အရှိဘက်စီမှရှော်ကနေလေတိုးသံတစ်ချက်ကြားလိုက်ရပြန်နေ။တဖန်ပြန်၍ငြိမ်သက်သွားကခဏစာတွင်အတန်မှာအရှိတောင်စီမှထပ်၍ကြားရပြန်နေ။အတန်မှာတဖြည်းဖြည်းနဲ့တောင်ဘက်သို့ရောက်သွားပြီးအနောက်တောင်မှာထက်၍ကြာရပြန်နေထို့နောက်အနောက်ဘက်သို့ရောက်သွားကအနောက်မြောက်စီကိုဆက်လက်ရွေလျားသွားပြန်လေတော့တယ်ဒုနဲ့နည်းနည်းရတဲ့ထင်တယ်မတင်ကားလို့လှက်ပတ်နေတဲ့ပုံပဲဟုညိုကြီးကလေသံနဲ့ပြောလိုက်မိတယ်မကြမီပင်မူလကြားတဲ့နေရာသို့အတန်ကပြန်ရောက်သွားကလုံးဝငြိမ်သက်သွားပြန်နေလက်မနိုင်ကတနိုင်ခွဲကိုပြနေလိမ့်မည်စကားတင်ကမကင်းဖြစ်နေမှန်သိရ၍ကျွန်တော်တို့လည်းတတို့မြပင်မလှုပ်ရကြနားကိုသာဆွင့်၍ထောင်နေမိတယ်15မိနစ်နိုင်ခွဲစသဖြင့်အချိန်မှတွေ့၍ကုန်လာခဲ့တယ်တရောလုံးကလုံးဝတိတ်ဆိတ်လျက်သာရှိနေတော့တယ်နှစ်ယောက်လုံးမှာအချမ်းနံကိုမခံမရက်နိုင်အောင်ဖြစ်လာကြပြီအတန်တစ်ချက်ကြားတိုင်းအနွေးရက်ကလေးဝင်လာခဲ့တော့လေနိုင်ဝဲကြကြောမိသည်အတန်မြမကြရတော့ခါရင်မူချမ်းရမှန်တိလာကြပြန်နဲ့ထူပိနေသောတပည့်များကြားတွင်မြေနေပန်းဖြစ်နေ၍မြောက်လေအီးပြင်းထန်သောတုတ်ဖြူမှုတံကိုမခံရသောညာလေတိရွက်ကလေးများလှုပ်ယုံများဝင်လာသောလင်းချင်းကလေးပင်ရေခဲရည်နှင့်ပတ်ဖြန်းလိုက်တဲ့သို့မခံမရနိုင်ဖြစ်ကဥများထဲမှလှိုက်၍လှိုက်၍တုံလာတော့တယ်။သွားများမှာတကိုက်ကိုက်ရိုက်ခတ်လာကလက်များကလည်းထုံကျင်ကိုက်ခဲလာတော့တယ်။ထို့ကြောင့်အတံမီစီရန်ကယူဆိုင်၍အပူရက်ရရန်တော်လက်ချင်းပုတ်တိုက်ပြီးမေးရိုးကိုလည်းပုတ်တိုက်ပြီးနေရတယ်ထွက်သွားပြီထင်တယ်နောက်ဆုံးတွင်ညိုကြီးမှမအောင်နိုင်တော့ပဲလေသံနဲ့ပြောလာသဖြင့်ကျွန်တော်ကထောင်နဲ့တုတ်ခါအတံပြုတ်ရန်သတိပေးလိုက်ရတယ်တနိုင်နီးပါးကြသောခါရင်းမှ၆ဟူ၍တက္ကန်းကျောက်ပေါ်တွင်နေလိုက်သည်ခပ်ပြင်းပြင်းသံ၎င်းနှင့်တစ်ဆက်ထဲမှပင်ပြီးကနေပြီးကနေတံများစက်တိုက်ထွက်ပေါ်လာရမှရုတ်တရက်ဆိုလျင်တရေ၆တီဟုပင်ထင်ရတော့တယ်ဘာသာနေလေညိုကြီးကလေသံနဲ့မေးလိုက်သဖြင့်ဆက်ပုတ်တဲ့တန်မိပြန်သားဟုလေသံနဲ့ပြန်ပြောလိုက်ရတယ်ဆက်များဟာမတင်ကားလင်းလှက်ပက်လေးလာတယ်ပို၍မတင်ကားဖြစ်လာလင်းအတံပေးပဲထွက်ခွာသွားတတ်တယ်တစုံတစ်ခုထူးဆန်းမှုကိုတွေ့ရလင်းနေရာတွင်ရက်ခါတစ်ချင်းခွာပေါက်ချင်းတတိတိနဲ့ဝမ်းရုပ်တံပေးခြင်းတို့ကိုပြုလုပ်နေတတ်တယ်အနေဟုတ်တိလိုက်ရင်တိမ်ခနဲတစ်ခါတောင်းအောင်နဲ့ကဆုံဆိုင်၍ထွက်ပြေးတော်တယ်လက်ပဲလိလာ၍စိတ်ချရသောခါရမူကိုကိုတပင့်လုံးနဲ့ပုတ်ခါ
တပြည့်ပြည့်တံများကိုထွက်ပေါ်လာစေပြီးတော့တယ်။အထူးသဖြင့်လူအိုက်များကိုဝင်ကနေတွင်စိတ်ချလက်ချဖြစ်သွားသောအခါဤသို့ပင်ကိုလုံးနှင့်သစ်ပင်ကိုပုတ်တက်ကြတယ်။အရာဖြောက်ခြင်းနှင့်ရှင်ကြောင့်ရှင်ဟောင်းများကိုခွာခြားပစ်ခြင်းသာဖြစ်တယ်။ထို့ကြောင့်ပင်သစ်ပင်နှင့်ကိုလုံးပုတ်တန်ကြားလိုက်ရကလေးကမကြမီจิตတွင်းသို့စပ်ပါကြီးစိတ်ချလက်ချဝင်လာတော့မြီမှာတေးကြနေပြီဟုသိလိုက်ရတယ်။ထို့ကြောင့်ပင်စိတ်တွင်း၌စပ်ပါကြီးကိုပိုင်ပြီးသလောက်အောင်မေလိုက်မိပြီ။ဆံအိမ်မှုတို့မှာလည်းဘဲစီကိုလွင်းထွက်ပြေးကုန်သည်မသိတော့ပေ။မိကိုရမ်းမဆနဲ့တောင်နဲ့တိုးမှမိကိုချာဟုညိုကြီးအားလည်းသတိပေးလိုက်တယ်။မကြမီပင်တပြည့်ပြည့်တံများပြောက်ွယ်၍တိရွက်ချောင်းများကိုတစ်ဖြောက်ဖြောက်နှင်းကတလန်းချင်းရှေတိုးလာတဲ့တံများကိုကြားရတော့တယ်။ခြေတံများမှာတလန်းချင်းလှမ်းလာပုံရတော့လေရန်နာချင်းကမရှိ။တောက်လျှောက်ပင်လာနေကြပြီ။မကြမီပင်တပည့်များအောင်မှထွက်ခါဂျင်းနဲ့နမိတ်တွင်ကိုရောက်ရှိလာသည့်အိဗယ်ဖြင့်တေရွတ်တံများလုံးဝပျောက်သွားပြီ။တရှူရှူနဲ့စားငံမြေကိုအနမ်းခံနေသည့်နှာခေါင်းတံများပေါ်လာတော့တယ်။ညိုကြီးအားတရောင်ဖြင့်အသာတို့လိုက်ရာညိုကြီးလက်နှင့်ဓမီကင်ထားသောလက်ဟာအပေါ်ကိုမြောက်သွားကဓမီရောင်သည်ကောင်းကင်သို့ထောင်၍တန်းတက်သွားတော့တယ်။ဓမီရောင်တန်းမှာကောင်းကင်သို့ထောင်နေရမှတဖြည်းဖြည်းချင်းဆရှိရာစီကိုနှိပ်ကြလာတော့တယ်။ညူကြီးကမိရောင်ကိုမဆိုးခေါ်အဖြစ်လာကြားချလိုက်ခြင်းဖြစ်တယ်။ဆက်ကြီးစီတို့ဓမီရောင်ကွယ်မရောက်မီကပင်ဆက်ကိုလိုမမဲကြီးကိုဂိုက်30ခန်းกว่าတွင်မြင်နေရဖြစ်ရာကျွန်တော်ကတနက်နေ့အသင်းချိန်ထားပြီးဖြစ်နေတယ်။ဆက်ကြီးမှာဘေးလိုက်ပြီးရက်ခါမိရောင်နှံကိုမော့ပြီးလှဲ့ကြည့်နေတော့တယ်။ဓမီရောင်ကွယ်ကဆက်ကြီးစီတို့ကြားရောက်သွားသည်နဲ့ကျွန်တော်နှလုံးပြူအထက်ပြောင်းစီမှာမီးများပန်းထွက်သွားပြီးဒိုင်းဟူသောတနတ်တံမှာတိတ်ဆိတ်ငြင်းသက်နေသောတောကြီးတစ်ခုလုံးတွင်ဟိမ့်တက်ကပဲ့တင်ခတ်သွားတော့တယ်။ဆက်ကြီးမှာတွန်းလဲခြင်းခံရသကဲ့သို့ဘေးဒဏ်ကြီးဘိုင်းကနေလေးကြကရက်ကန်ရက်ကန်ဖြစ်နေရှာတယ်။ညိုကြီးကလည်းဓမီကိုကျွန်တော်လက်သို့အတင်းထိုးပြီးဓာတ်ဟုဆွဲကလင်းစင်ပေါ်မှဆင်းပြေးသွားတော့တယ်။ထို့နောက်ဆက်ကြီးတကောက်ကွေးကျော်နှစ်ဖက်လုံးကိုဓာတ်နဲ့ခုတ်ဖြတ်လိုက်၍ဒုက္ခခံရတာမေ့ဘေးဟုစေရီတိုင်းထွာနေတော့တယ်ကျွန်တော်လဲချက်ချင်းပင်ပစ္စည်းများကိုညိုကြီးထံသို့ပြစ်ချပြီးကတနတ်ကိုလွယ်၍အောက်ကိုဆင်ခဲ့တယ်အောက်သို့ရောက်ရင်မိဖို့ပါအောင်ဟာဟုခိုက်ခိုက်တုံရမှာပြောလိုက်မိတယ်ဟိုဗျာတဲရောက်မှာအေးစေးစေးမိလုံနာဖို့ဟုညိုကြီးကပြန်ပြောသဖြင့်ဆက်ကြီးကိုဒီတိုင်းထားခဲ့ရန်စိတ်ချရမချရသိလို့၍စိတ်ဤဒဏ်ရာများကိုကြည့်မိတယ်ကျွန်တော်ပြစ်ထုတ်လိုက်သော၆လုံးကြီးမှာအေးကြီးဟုရေးထား၍နှုတ်ကြိုးက၆လုံးကြီးဟုခေါ်မိတော့လေစင်းစရာအဖြစ်သုံးလက်မှတ်တင် Alpha Miss ရန်တော့များမှာ၆လုံးကြီးရွယ်စားတိုင်းခဲရှစ်လုံးပါပြီတယ်ထို့ကြောင့်ဆက်ကြီးလက်အုံပေါ်တွင်ဒဏ်ရာနှစ်ချက်နဲ့လက်နောက်တွင်ကပ်ရည်၆ချက်စုစုပေါင်းခဲရှစ်လုံးစလုံးမှန်ထားသည်ကိုတွေ့ရတော့တယ်ဒဏ်ရာအလုံးမှာ၆လက်မှပတ်လည်တွင်သာရှိနေရကျွန်တော်နှလုံးပြူဤချုပ်ခေါ်ပြောင်းခြင်းဖြစ်သောကြည်စုအားကောင်းသည့်အပေါ်ပြောင်းဤအမဲကြီးပြရာတွင်အကူရမှုကိုအတော်ကျင်းနဲ့သွားတော်တယ်။အောက်ပြောင်းမှာကစလိုင်းနာခေါ်စိန်ပြည့်ရန်ကြည်လွန်ပြန့်နေပြောင်းကျယ်ဖြစ်ရာနှံ့များပြစ်ခတ်ရာတွင်အလွန်ကောင်းတော်လေ။တာကောင်ကြီးများကိုပြစ်ခတ်ရာတွင်မူကားအာကိုး၍မရပေ။စက်ကြီးဒဏ်ရာများကိုဆစ်ဆေးပြီးသည်နှင့်ဝင်းစည်းစလဲများကိုထုတ်ပူးကနောက်ကျောင်းပြန်၍တုတ်ချေတင်ငယ်ကြတော်တယ်။စကန်းသို့ပြန်ရောက်လျင်အချိန်ပြင်းစွာတောက်လောင်နေသောမိဖို့ဘေးတွင်အောင်ရွှေနှင့်ဆန်ရီတို့ရင်းနှွေးချမ်းတောက်ရင်စကားပြောနေကြသည်ကိုတွေ့ရှိရတယ်။ဘာကောင်းလဲဆန်ရီကမေး၍ဂျီမဟုတ်လားဟုအောင်ရွှေကအတက်ဟော်တော့တယ်။ကျွန်တော်တို့ကချက်ချင်းပြန်ပြေးနိုင်။ခခိုက်တုံနေရာမှာကျောပိတ်အမြောက်ကိုပြစ်ချပြီးမီးတောက်တွင်သို့လက်များကိုထိုးသွင်းလိုက်ကြရာအမွေးကိုမီးလောင်နဲ့ညှော်နှက်များထွက်လာတော့တယ်။အလားအတော်ဆိုးတဲ့လူတွေပါလားဟုအောင်ရွှေကတခွိခွိကြည့်ရင်ကျွန်တော်တို့လုံနေပုံကိုသဘောကျနေတော့တယ်။ဘောင်လေးပြပြောကြပါအောင်ဟုဆန်ရီးကထပ်မေးမှညိုကြီးကခေါင်းပေါ်တွင်ခိုးဘက်ဒီဘက်လက်ချောင်းကလေးသုံးချောင်းစီထောင်းပြလိုက်တော့ရ။ကဲကိုအောင်ရွှေငါမပြောလား။ဆက်နေမှာပါလို့ဆိုနေဟုဆန်ရီးကအောင်နိုင်သူမျက်နှာဖြင့်အောင်ရွှေအားမေးလိုက်တယ်။ဟာတနတ်တန်ကအုပ်သွားတော့မှန်တယ်ဆိုတာသိပါရဲ့။ဒါပေမဲ့တစ်ချက်တည်းဆိုတော့အကောင်ကြီးမဟုတ်ဘူးဂျီပဲလို့ထင်တာပေါ့ဟုပြောကရှက်ပြုံးပြုံး၍နေချာတယ်။အနေငယ်အတုံပြောက်သွားသည်နဲ့ပြပါဦးဟရင်းနှွေးချမ်းတပကံဟုညိုကြီးကတောင်းကတရှူးရှူးနဲ့တောင်းနေတော့တယ်။အေးဒုဆောင်တွေနှင်းနှွေးရွှဲကုန်ပြီ။မင်းတို့ဆောင်တွေတို့ကိုပေးဟုအောင်ရွှေနဲ့ဆန်အေးတို့ဆောင်များကိုတောင်းက
ဆိုရှွဲနေသောဝင်းများကိုလဲ၍မိဖို့ဖေးတွင်ပင်ကျွန်တော်နှစ်ယောက်ကြွေလိုက်ကြတယ်။အောင်ရွှေနေဆိုင်ကြီးကကျွန်တော်တို့ဆောင်များကိုမိခင်က၆အောင်လုံနေကြတယ်။အလေသမားနဲ့တိုးနေခြင်းနနက်လင်းလင်းပင်စက်သေးကိုလဲနေသွား၍တိုက်ရန်အတွက်အောင်ရွှေကနှိုးတော်တယ်။ကြပြကြရထား၍မျက်နှာတက်ကရင်းနှီးချမ်းတစ်ခွက်စီတောက်ပြီးနှလုံးကျူးကိုဆွဲလျက်လဲနေထွက်ခဲ့ကြတယ်။မကြီးအောင်ရွာတော့ရောက်သောအခါလဲမှာဆင်ရကုန်းရွာမှာလှဲ့ပတ်မောင်းနေရံဖြစ်၍ကျွန်တော်နဲ့ညိုကြီးတို့ကလှဲ့ပေါ်မှာဆင်းကဖြက်လန်းတိုင်းသွားနေနေကြတယ်။ဒေါ်ကိုဝင်းမိတယ်နဲ့ဥလိဝင်းသတိထားဗျ။ညကပြန်မှာကြားနိုင်ရခဲ့တယ်။တို့တို့ကောင်များဝင်းတွင်နေမလားမသိဘူးဟုညိုကြီးကသတိပေးတော်တယ်။တို့ကောင်သာဝင်းတွင်တော့နှစ်ကောင်တော့ရတာမပေါ်ဟုကျွန်တော်ကခပ်ပေါ်ပေါ်ပြန်ပြောလိုက်မိတယ်။จิตတွင်သို့ဝင်းကနေတွင်မို့မော်ဆိုးတို့ထုံးစံတိုင်းအသာရက်၍နားထောင်လိုက်ကြသည်တည်းတပြေပြေနှင့်သနက်ကိုအတင်းကန်ရင်းရှေ့သို့တိုးခဲ့ရာကျွန်တော်တို့နှင့်ဂိုင်း20ခန်းများသာဝေးတော်သောဆက်ကြီးပေါ်တွင်အဝါနှင့်အနက်ကန့်ကြားကြီးတစ်ကောင်ကခွာစည်းလက်သာတွေ့ရလေတော်တယ်ကြားကြီးမှာအစာကိုသာမဲနေပြီးကျွန်တော်တို့၏အတန်လုံခြုံစွာချင်းကပ်လာခဲ့မှုကြောင့်ကျွန်တော်တို့ရောက်ရှိနေသည်ကိုအလင်းမရေမိရှာသနက်မောင်းတင်းကိုရှေ့သို့တွန်း၍သနက်တင်းကိုပခုံးတွင်ထောက်ပြီးပြောင်းကိုတန်းလိုက်မိတော့လေပြည့်ရန်ချက်ကိုရုတ်တရက်စဉ်းစား၍များကြားများဝက်များဝင်များကိုပြစ်ခတ်ရာတွင်ပထမဆက်သည်အပိုင်ပြစ်နိုင်ရန်အလွန်ရေးကြီးလာသည်ဖြစ်ရာယခုလိုနောက်ကျောင်းမှနေ၍ကြားအားနှလုံးမျိုးသနက်ဖြင့်အပိုင်ပြစ်ရန်ဆိုသည်မှာစဉ်းစားစရာဖြစ်နေတယ်ထို့ကြောင့်သနက်မောင်းကိုရုတ်တရက်ဖြုတ်သေးပဲလက်ရဘက်သို့အနှဲငယ်ရွှေ့လိုက်ပြီးမှကြား၏လက်အုံရောလက်နောက်ပါမိစေရန်ရည်ရွယ်ရေးလက်အုံ၏နောက်တွင်ကပ်၍ဆင်းလိုက်တယ်ကြလက်အောင်ဆင်းအောင်နောက်ကြံတဲ့ကောင်လက်နောင်ဟူသောမိုးဆိုးရီချက်ရွေးလင်္ကာကိုပြေး၍သတိရမိကယခုလက်အောင်ရောလက်နောက်ပါချက်ရွေးမိသာသဖြင့်ပြုံးလိုက်မိသေးတယ်။ထို့နောက်မှာသနက်ကိုပမှန်တန်တိုင်းကင်တွေပြီးမိမိရချင်းကသနက်မောင်းကိုဖြုတ်ချလိုက်လေတော့တယ်။ဒိုင်းဟူသောသနက်တန်ဟောကနေနာကျင်စွာအော်လိုက်သောကြာဤတန်တို့မှရှေးစင်နောက်စင်ပေါ်ထွက်လာပြီးကြာကြီးမှလူတရက်ကျော်များမြောက်သွားအောင်ခုန်လိုက်တော့တယ်။မြေပေါ်တို့ပြန်ကြတွင်၎င်း၏ပါဇက်နာရှိစိတ်ဤခြေကိုတဝိုးအော်ရင်တအားခဲနေတော်တယ်။ကျွန်တော်လည်းပထမနေရာသို့ပင်ချိန်ကထက်၍တစ်ချက်ပြပြန်ရာကြာကြီးမှတစောင်းလဲကျသွားကပါဇက်မှသွေးများအန်ထွက်လာပြီးအသက်ငယ်နေတော်တယ်။ချက်ချင်းပင်သနက်ကိုခါချို၍ရန်တော်အစ်များလဲကကြာဤဦးကောင်းစီသို့ဖြတ်ခနဲချင်းကလိုက်တယ်။ထို့နောက်ကြာဤထိပ်ပင်ကြီးကိုသနက်ပြောင်းနှင့်၆လက်မကွာမှကပ်၍တစ်ချက်တစ်ခါဖြုတ်ချလိုက်ပြန်နေ။ဒိုင်းဟူသောသနက်တန်းနဲ့တူကြာဤခြေလက်များသည်လည်းဆက်ခနဲကားသွားကလုံးဝငြိမ်ချသွားပါလီတော်သည်။မျက်စိဇုံလုံးကန်းနေသောဆိုင်အချိန်မှာ1959ခုနှစ်ဇူလိုင်လ၏နေ့တစ်နေ့ဖြစ်ပေတယ်။နေရာမှာရွှေဘိုခရိုင်ရေဦးမြို့နယ်နောက်ဘက်ခြမ်းအင်းကြီးရွာ၏အနောက်မြောက်ဘက်ခရွန်းရွန်းရှိရွာနှင့်လေးမှန်ခံဝေသောတော့စကန်တနေရာမှာဖြစ်ပါတယ်။ဒေါ်တောင်ရေမြေချင်းနေမှာမုံရွာမျိုးကြီးမြောက်ဘက်မှာစ၍မော်လိုက်ခရိုင်တွင်သို့ရောက်အောင်ချင်းတွင်းမြေကြီးရှေ့ဘက်ကန်ရှိဒေါ်ကြီးတတော်လုံးမှာအင်းတိုင်းဒေါ်ကြီးဖြစ်ပေတယ်။ထို့အင်းတိုင်းဒေါ်ကြီးတတော်လုံးမှာကြီးမားသောတောင်ကြီးများရှုံမြောင်များမရှိဘဲတောင်ကမူများတဲချောင်းများသာရှိပြီးတဲတိပြီးသောဒေါ်ကြီးဖြစ်ပါတယ်။မိုးတသက်ရွာလေမြေမှာချင်းမြေများဖြစ်သည့်လျောက်ဒုံပေါက်ပြီးတဲမြေတွင်ဒူးစစ်ခန့်ကျုံဝင်သွားတဲ့ရေမိုးပြည့်၍နှွေတို့ရောက်လျင်ရေလွန်ရှားသောတော်ဖြစ်ပါတယ်။မြောက်ဘက်တို့ရောက်လျင်အလွန်နာမည်ကြီးပြီးကျဲလဲကျဲပြန့်တဲ့မဟာမိုင်တော်ကြီးဖြစ်တည်ရှိနေပါတယ်။ထို့တော်တော်မျိုးတွင်တောဘက်ပိုင်းမုံရွာနယ်နှင့်ရွှေဘူမုံရွာနယ်ဆက်တွင်တားကောင်ကြီးများမနေနိုင်။ကြီးသမင်းတောဝက်နှင့်တခါတရံကြားများတွေ့ရတတ်ပေတယ်။သို့သောရွှေဘုံနယ်ထဲကိုဝင်လာလိမ့်မည်ဆိုင်များကိုစား၍တွေ့ရပြီးတော့တယ်။မြောက်ဘက်သို့ဆက်လက်သွားလိမ့်မူရေဦးမြို့နယ်ရေရင်ရွာလောက်မှစား၍ဆက်များကိုစား၍တွေ့ရပြီးတော့တယ်။တော့မှလည်းပုံမဆိုးပြေနှဆိုင်လာကတပြေးပြေးမဟာမြိုင်တော်ကြီးနေနမိတ်တွင်ကိုဆင်းနေဝင်ရောက်လာပြီးမြောက်ဘက်သို့ရောက်လေပြောင်များ၊ဆင်များဝုန်းဝုန်းနဲ့ကြားများကိုပုံမတွေ့ရှိရတတ်ပေတယ်။သို့သောနှွေရာသီတွင်မူအစာရေးစားရှားပါမှုကြောင့်အထူးသဖြင့်ရေရှားပါမှုကြောင့်ကလေးဝနယ်တဲ့ရောက်မှသာဆိုင်ပြောင်းစသောတားကောင်ကြီးများကိုတွေ့နိုင်ပေတယ်။ထိုတားကောင်ကြီးများဟာမ
မိုးရသည့်ရောက်ခါမှာအင်းနိုင်တော်ကြီးအတွင်းကိုထင်းသလိုသွာလာလှောက်ရှားလာရဲ့ကြကတောင်ဘက်ပိုင်းသို့အုံနှစ်ချီ၍ရောက်လာတကြပါတယ်။ယခုကျွန်တော်ရေးမယ့်ဒေသတစ်ဝိုက်မှာတောင်နှင်းမြောက်လေလောက်တွင်ရှိပြီးမဟာမြိုင်တောင်ဘက်ဖျားတွင်ကြာရောက်နေရာကြီးသမင်တော်ဝတ်နှင့်ဆိုင်များကိုသာအများအပြားတွေ့ရတတ်သောနေရာဖြစ်ပါတယ်။ဆိုင်မှာမူမိုးရင်းတွင်အုပ်လိုက်ဖွဲ၍လှက်ပတ်သွာလာလှောက်ရှားလျက်ရှိသောတော်ကြီးဖြစ်ပါတယ်။အင်းတိုင်းကုန်းချောက်တောင်ကမှုတော်ဖြစ်လေဆိုင်လွန်ပြောသောတော်ဖြစ်ပါတယ်။ထိုချိန်ကအောင်မာကထိုးစီကြီးကိုရှောင်းတင်းရင်သခင်တန်းထွန်းတို့ထိုဒေသသို့ရောက်ရှိနေကြသဖြင့်၎င်းတို့နှင့်ဆွေးနွေးရန်ကျွန်တော်လူတိုက်သွားကြရပါတယ်။ဆွေးနွေးပွဲကိုသာအာယုံစမိနေသဖြင့်တော်ပြရန်စိတ်ကူးမထဲမိပဲတွေ့ရသဏ္ဍတလက်ကိုဆွဲယူလာခဲ့မိရာယူဂိုစလက်လို9.9မီလီမီတာစစ်သုံးပင်စာကိုဆွဲယူလာမိပြီသာဖြစ်နေပါတယ်။လန်တွင်အင်းနိုင်တော်မှာမြင်များထားနေရာလက်ခုံတဖောင်ခန့်ပင်မြင်မာနေပါဗျာအပင်ကြီးများအောက်ရှိအင်းပင်ပေါက်များမှလည်းအရွက်များရင်းနေဖြစ်ရာအစိမ်းရင်ရောင်ထား၍တောတစ်ခုလုံးရောက်ချိန်မှာမြက်များအင်းပင်ပေါက်များသစ်ဆေးပင်ပေါက်များဖြင့်ဖုံးအုပ်ရှုပ်ထွေးနေပါတော့တယ်ဒေါထနေသည့်လျောက်လန်ခီတစ်လျှောက်တွင်မှတ်များချင်းများမှလည်းအလွန်ပင်ပေါများနေပါဗျာကျွန်တော်ပစ္စည်းများတင်ဆောင်လာသည့်လေတွင်လဲဦးဆုံး၌တံပုံးစုတ်တလုံးကိုချိဆွဲ၍ထိုတံပုံးစုတ်တွင်မိခဲများထဲကထင်းပေါက်ဆိုးကလေးများကိုရံဖန်ရံကထည့်ပြီးကအမြဲမိဝူ၍ထားရသည်ကိုတွေ့ရှိရပါသည်ထိုများနှင့်မလုံလောက်၍လူတစ်ယောက်မှအောက်ဆင်းကတကိုင်းများကိုချိုးပြီးနှောများတွင်တွက်ကပ်နေသောမှတ်များကိုတစ်ခတ်နှင့်ရိုက်၍လိုက်လာရပါသည်တစ်ခတ်နှင့်တစ်ချက်ရလိုက်တိုင်းလဲမှတ်သွေးများမှနှောပေါ်တွင်ရဲ၍သွားပါတော့သည်ထိုများမှတ်ပေါများသည်ကိုကျွန်တော်တို့တွင်တန်တော်ဖြစ်နေကြရာလေသမားကအာရပါရပြုံးကအကြောင်းသိချင်ခမရတို့လဲပေါ်တက်ကြည့်ကြပါလားဗျာဟုပြောပါတယ်ကျွန်တော်မှာတော်ဤစီနေသည်မုဆိုးများအတွက်အခွင့်မသာသည့်ဘက်နဲ့အခွင့်သာသည့်ဘက်နှစ်ဖက်ရှိနေသည်ကိုတွေး၍လိုက်လာမိပါတယ်အခွင့်မသာသည့်ဘက်မှာတော်ချီရှုံနေသည်ဖြင့်တော်ကောင်ကိုမြင်ရဖို့ခက်လာတယ်အတံမကြောက်အောင်ချောင်းမြောင်းရံလဲခက်လာတယ်သူဖြစ်ရာမုဆိုးများဖို့တော်ကောင်များပြေလွာသည့်ခြေတံကြားရုံနဲ့တပင်များလှောက်ခါနေသည်ကိုမြင်ရုံသာရှိပေတယ်။ဒေါကောင်ကိုမြင်ရဖို့ပြစ်ခတ်ရဖို့မှာလွယ်မည်မဟုတ်ပေ။ထို့တူပင်အခွင့်သာသောဘက်မှာဤမြပေါ်များသောမှတ်များ၏တံကိုဒေါကောင်သည်ဒိတ်ဆိတ်ညင်သက်စွာအတံပြုတ်ပဲခံနိုင်နေမဟုတ်ပေ။နရွက်ခတ်တံ၊အမိယန်းတံ၊ခွာပေါက်တံတို့ကိုဆက်မပြတ်ပြီးဝင်နေမိတာဖြစ်ပေတယ်။ထို့ကြောင့်ရဲရွနေသောတားကောင်ဖြစ်ပြီးမူမုတ်ဆိုးသည်တပင်ပေါ်မှာတက်ကြည့်ပြီးအပိုင်ပြစ်နိုင်ပေမည်ရွေလျားနေသောတားကောင်ဖြစ်ပြီးမူရှေးမှကြို၍အခွင့်ကောင်းကိုစောက်ပြီးပြစ်ခတ်နိုင်မည်ဖြစ်ပေသည်သူနှစ်ပင်သခင်တန်းတို့စကန်ကိုရောက်ကြတော့တယ်ကျွန်တော်တို့ကိုမြင်လင်းပင်တစ်စကန်လုံးကင်းရဲ့ပေါ်ထမင်းချမဆာ၍သခင်တန်းတို့အထိအလွန်ဝမ်းသာသွားကြသည်ကိုတွေ့ရပါတယ်၎င်းတို့ထံမှတညီတညွတ်တည်းထွက်လာသောစကားမှလည်းနှုတ်ဆက်စကားဆွေးနွေးပွဲကြောင်းစကားများမဟုတ်ပေတို့တို့အသားငတ်နေတာကြားလာပါပြီဗျာတောကောင်တကောင်တော့ပြစ်ပေးစားမှာဟူသောစကားပင်ဖြစ်ပါတယ်မှန်ပေတယ်၎င်းတို့အသားငတ်နေသည်မှာကြားလာပါပြီအောင်မာကထိုးစစ်ကြီးကိုရှောင်ရင်းပခုတ်ကူဘက်မှာမုံရွာနောက်ဘက်ကိုရှောင်၍ချင်းတွင်းမြစ်ကိုဖျက်ကူးပြီးဤနေရာသို့ရောက်ရှိလာခဲ့ကြခြင်းဖြစ်ပါတယ်ဤမြရှီလျားသောခီကိုခြေရာဖြောက်၍လာခဲ့ကြရာပတ်ဆံပါတော်လဲသတင်းပေါက်ကြားသွားမည်ဆို၍အမေသားကဝယ်ယူစားတော့ရခြင်းမရှိခဲ့ကြပါကြည်။ဤနေရာဒေသသို့ရောက်ရှိခဲ့သည့်တိုင်အောင်လေရက်တန်ကြာခိုအောင်နေလိုကြသည်ဒီကတကြောင်မိမိတို့ပိုင်နိုင်သောစီယုံရင်နေမည်မဟုတ်ပဲမဟာမိတ်ပြည်သူရဲဘော်ပါတီစီယုံရင်နေမည်ဖြစ်သည်ကတကြောင်ကြောင်အမေသားငါထွက်၍မွေရဲပဲဖြစ်နေကြပါသည်။ကျွန်တော်တို့မရောက်မီကမူအင်းဥများလွန်ပေါ်သောကြောင်အင်းဥများကိုသာတဲပုံကြီးများနှင့်ပြုတ်၍၎င်းဆက်ပြုတ်ကျော်လွန်၍၎င်းအမျိုးမျိုးပြုလုပ်စားတောက်ခဲ့ကြသည်ဟုပြောကြပါဗျ။ကျွန်တော်တို့ရောက်သွားသောခါတွင်မူအင်းဦးမှလည်းတုံးစာပြုနေပေပြီ။ကျွန်တော်ကလည်းတော်ပြည့်ရန်စိတ်မကူးခဲ့မိ၍ကျွန်တော်ကိုင်နေကြ303တို့အင်္ဂလိပ် Infinite Rifle ကိုယူမလာခဲ့ကြောင်းတွေ့ရသနက်ကိုဆွဲယူခဲ့မိရာထို့သနက်မှလည်းကောင်းမကောင်းတဲ့မတဲ့ပင်စမ်းမကြည့်မိသေးကြောင်းနဲ့တော်ကြံသည့်လမ်းပြရှားနိုင်မရနိုင်မေးစီမိပါဗျ။ဂျီကလေးပြောဂျီကလေးလာကြပါဗျို့ရဲဘော်တယောက်ကအော်ရင်ပြေးလာပါတယ်အားလုံးကလည်းလှုပ်ပါဗျပြစ်ပေးစမှာဗျဟုကျွန်တော်ကဝိုင်းဝန်းခံကြပါတယ်ထို့ကြောင့်ကျွန်တော်အနေနဲ့၎
၎င်းတို့စခန်းရှိတနတ်များကိုစစ်ဆေးကြည့်ရှုရင်ဂျီကလေးဟုအော်၍ပြလာသောရဲဘော်ဟာဘယ်နေရာမှာတွေ့ခဲ့တာလဲဟုမေးကြည့်နေပါတယ်။စပိုးကြောင်နာကချောင်းထဲမှာကျွန်တော်တဘို့တဘွားတွေ့ရင်တွေ့ခဲ့တာဟုရဲဘော်ကပြန်ပြေးပါတယ်။ဒါဖြစ်ရင်ဘယ်ရှိတော့မလဲဟုကျွန်တော်ကစိတ်ပျက်စွာပြန်ပြောလိုက်ပါတယ်။ရှိပါတယ်အမပြေးပါဘူး။ကျွန်တော်ကသူကမမြင်ဘူး။ကျွန်တော်ပြေးတာဒီတိုင်းကြံရစ်တယ်။ကျွန်တော်ကစခန်းနဲ့ကြမှာအော်တာဟုပြောပြန်ပါတယ်။စခန်းရှိလူအလုံးကလည်းကျွန်တော်ကလိုက်သွားရင်တိုက်တွန်းကြပါတယ်။ကျွန်တော်နေနေမူ၎င်းပြောသောနေရာမှာဂိုက်တရာကန်သာဝေးရွာမိသည့်နေနေမဆိုထိုးကြီးမှာထွက်ပြေးသွားပြီဟုတထစ်ချယူဆထားပါဗျ။သို့သောအားလုံးစိတ်ကျဉ်တ်သွားစီရင်လိုက်သွားမှဖြစ်ပေတော့မည်။ကျွန်တော်ကြိုက်သည့်တနက်လေရှာမရုသဖြင့်ကျွန်တော်ကင်ဆွဲလာတဲ့ 9.6 မီလီမီတာမင်းစာရိုက်ဖယ်သာကင်ဆွဲပြီးတော့ထိုးရဲပေါ်နဲ့လိုက်သွားရပါတော့တယ်။စခန်းမှာတဲချောင်းတစ်ခုကိုခွာ၍စောက်ထားသည်ဖြစ်ရာတစ်ဖက်ကန်တွင်လူများနေပြီးအစားတစ်ဖက်တွင်စပိုတဲစောက်ထားပါတယ်ရဲဘော်ကတဲချောင်းတိုင်းခေါ်သွားပြီးခိုက်တရာခံရောက်သောအခါချောင်းကဘာထမခြေတံတက်တက်ကြားရပါတယ်ဤတွင်ရဲဘော်ကအဲ့ဒါပဲဟုလော်ရကြီးပြောပါတယ်ချောင်းကမ်းပါမှာလက်ခုပ်တစ်ပေါင်အမြင်ရာကျွန်တော်တယောက်တည်းအသာတက်ကြည့်ပါတယ်အပေါ်ရောက်၍အတန်လာရာစီသို့အင်းမေတပင်ကိုကွယ်ပြီးကြည့်လိုက်ရာလွန်စွာစိတ်ပြတ်သွားမိပါတယ်ကျွန်တော်မြင်ရသောအရာမှာကျွန်တော်အဖင်ပေး၍အမီတရရန်နဲ့စားနေသောနွားငယ်တကောင်ဖြစ်နေပါတယ်ကျွန်တော်အနေနဲ့နွားလောဆိုင်လောခွဲခြားသိနိုင်ရန်ခွာလေးဘက်ကိုကြည့်မိတယ်မမြင်ရမျက်များပေါင်းများကြားတွင်မြုပ်ွယ်ရနေတယ်တပံခေါင်းနဲ့ရစသည်တို့ကိုမြင်ရရန်စူးစားကြည့်မိတယ်ဖိန်တတဲ့ကြီးပြေး၍ခေါင်းကိုစားနေသဖြင့်မမြင်ရဖြစ်နေပါတယ်နွားကလေးနဲ့တူတော်လဲဆိုင်ကလေးလည်းဖြစ်နိုင်သဖြင့်ကျွန်တော်မလှုပ်ရဲပဲအီတိုင်းကြည့်ရှုအကဲခန့်နေရာအောက်ကရဲဘော်မှာအားမလို့အားများဖြစ်ပြီးစိတ်မရှိနိုင်တော့ဘူး။အဲ့ဒါပဲဗျကြည်ကလေးပြပြစ်ပါဗျ။ပြည်ရန်စွတ်တိုက်တုံးနေပါလေ။အတန်းမှာလေးတန်ကလေးပြပြောနေတော့လေမျက်နာမူရာရောလက်ဟန်ချီရန်ပါစိတ်မရှိနိုင်ပဲဆွေဆွေခုန်နေတဲ့လက္ခဏာကိုမြင်ရပါတယ်။ကြည်မဟုတ်ဘူးကျွန်တော်ကလည်းလေးတန်နဲ့ပြန်ပြုံး၍ပြန်ပြောပါတယ်။ဟုတ်ပါတယ်ဗျပြစ်ပါဗျ။ရဲဘော်မှာတားမနိုင်စီးမြားဖြစ်နေပါလေ။ကြည်မဟုတ်ဘူးဟုတုံးနေချင်းပြောသည့်တိုင်အောင်အတင်ပြခိုင်းနေပြန်ရကျွန်တော်လည်းစိတ်မရှိနိုင်တော့ပဲလာခဲ့ဟုသူ့ဟာကြောက်ကမ်းပါကိုကျွန်တော်ရှိရာကိုခေါ်ယူလိုက်တော့တယ်ရဲဘော်ကျွန်တော်နားသို့ရောက်တော့ခါလှုပ်ရမ်းနေတော့မိကိုလက်ညှိုးနဲ့ထိုးပြရင်ဒါဂျီလာဟုမိလိုက်ပါတော့တယ်ရဲဘော်မှာငိုင်၍သွားတယ်ဒီနောက်မှာရွာကနွားကြောင်လာတတ်သလားဟုကျွန်တော်ကလေသာနှစ်ပင်ဆက်၍မိပါတယ်ရဲဘော်ကခေါင်းခါပြတယ်ကျွန်တော်တို့ရောက်လာမှာတော့တခါမှမတွေ့ဘူးပြန်၍လေသံနှစ်ဖြစ်ပါတယ်။နွားကလေးလားဆိုင်ကလေးလားပြောတတ်ဘူးกว่าဟုကျွန်တော်ကပြောလိုက်သည်နဲ့တပြိုင်နက်။နွားမဟုတ်ပါဘူးဆိုင်ပါဗျဖြစ်ပါဗျဒီနားမှာနွားမလာပါဘူးဖြစ်ပါဗျဟုရဲဘော်မှာမထိနိုင်တော့ပဲအတန်ထွက်၍ပြောပါတော့တယ်။ရဲဘော်ဤတန်ကိုကြားလိုက်ရသည်နဲ့သတော်လေးကခေါင်းငယ်၍ကျွန်တော်ရှိရာစီကိုကြည့်လိုက်ပါတယ်။သူ့ကြည့်လိုက်စဉ်၎င်းဤနေရာမှာနွားဤနေရာနဲ့မတူကြည့်၍ဝိုင်းနေသည်ကိုတွေ့ရရေးဆိုင်ကလေးပဲဟုတတိချတီးလိုက်ရပါတော့တယ်၎င်းပြင်ညာဘက်မျက်လုံးမှာတစ်ခုလုံးဖြူဖွေးပြီးတိမ်များဖုံးနေသည်ကိုလည်းသတိထားလိုက်မိပါတယ်ကျူတင်၍သနတ်ကိုမောင်းတင်ထားခြင်းအနေကိုအချိန်ချင်းတွေ့ရှိထားပြီးဖြစ်၍သနတ်ကိုမောင်းတင်မထားတော့လေတားကောင်ဦးနှောက်ကဆုံးဖြတ်လိုက်သည်နှင့်လက်ကမောင်းတင်ပြီးသားဖြစ်သွားတယ်တစ်ဆက်တည်းတွင်ဆိုင်ငယ်ဤနှလုံးရှိရာကိုမှန်းဆပြီးနန်းလေစီမှတလွယ်ကုတ်ချင်းရွေ၍မောင်းကိုဖြုတ်ချလိုက်မိပြီဖြစ်သွားပါတော့တယ်။သို့သောဒိုင်းဟုသောတနတ်တန်ကမပေါ်လာပါ။ချက်ဟုသောမောင်းရိုက်တန်သာထွက်ပေါ်လာပါတော့တယ်။ဆိုင်ငယ်ဟာလူတန်ကိုကြားရခြင်းနဲ့တနတ်မောင်းရိုက်တန်တို့ကိုကြားရခြင်းတို့ကြောင့်ထွက်ပြေးသွားပါတော့တယ်။ကျွန်တော်လဲချက်ချင်းရန်တော့အစ်လဲထိုးကအင်မင်ပေါက်များကြားထွက်ပြေးသွားသောဆိုင်ငယ်ကိုတစ်ချက်ထပ်၍ပြစ်လိုက်ပါတယ်။ဆိုင်ငယ်မှာပြေးရင်ဘေးကိုရှိုင်းသွားတော့လေစကမ်းဘတ်သို့ဆက်လက်ပြေးသွားပါတော့တယ်စကမ်းဘတ်မှာရဲဘော်များလဲကျွန်တော်တို့ထွက်သွားကြတဲ့ကသနတ်တပြင်းပြင်းဖြစ်နေကြရသနတ်တန်ကြသည်နဲ့ပြေးလိုက်လာကြပြီးသားဖြစ်နေပါတယ်ဤတွင်၎င်းတို့ဘတ်သို့ပြေးလာသောဆိုင်ငယ်နှင့်ဝင်းတိုးနေရာဒိုင်းတိုင်းဟူ၍နှစ်ချက်ဝိုင်းပြေးကြပါတယ်သို့သောဆိုင်ငယ်ကိုမထိပဲဆိုင်ငယ်မှာကျွန်တော်ရှိရာကိုပြန်ပြေးလာပါတယ်ဤတွင်ရှေ့ခဆောင်ဆောင်အနေထားလွန်ကောင်းသောပြည်ကွင်းကိုရလိုက်သည့်အခါအလျော်စွာဆိုင်ငယ်၏လေတိုင်းနှင့်ရှစ်လက်ကြားတဘူးကြီးတွင်ဟုခေါ်သောနေရာကိုချိန်ရွယ်ကပြစ်သွင်းလိုက်ပါတော့တယ်။ပြေးလိုက်သောဆိုင်ငယ်မှာအုံနိယံကြီးနှင့်စောင့်မိသည်လား
တုံနဲ့ရက်တန်သွားကဒီရီယန်နဲ့ရိမ့်ထိုးနေပြီးလဲကျသွားပါတော့တယ်။လဲလင်းလဲချင်းရဲဘော်များဝမ်းသာရနဲ့ဝိုင်းဝန်းပြီးစားဖို့ဆောင်ရှိရာကိုထမ်းလာကြပါတယ်။စားဖို့ဆောင်ပြီးတွင်ဆိုင်ငယ်ကိုချလိုက်တဲ့နဲ့တစ်စကန်လုံးဝိုင်းလာကြပါတယ်။ပြစ်တော့ပြစ်ခဲ့ပြီးနွားလာဆိုင်လာတော့ပြောတတ်ဘူးကျွန်တော်ကပြောလိုက်ပါတယ်။နွားပြစ်လည်းရင်မကြည့်ဘူးရော်လိုက်ရင်ပေါ့အသားစားဖို့သာရေးကြည့်တယ်ဟုသခင်တန်ထုံးကပြောပါတယ်။နွားမဟုတ်ပါဘူးဆိုင်မှာနွားထက်နွေရကြည်ပြီးတော့ဝိုင်းနေကြောယူမှာနတ်နေတယ်မှင်နှမ်းပါတယ်အမီးတွေတယ်ခွာလေးဘက်ဖြူတယ်ခွာတွေကလည်းခြုံနေတယ်ဟုနွားနဲ့မတူသောဆိုင်လက္ခဏာများကိုရှင်းပြပြရပါတယ်ဆိုင်မှာတစ်နှစ်သားကန်ဆိုင်မာလေးဖြစ်ပြီးနွားမရန်ကလေးရွယ်ဖြစ်ပါတယ်ဂျူမှာလက်လေးသေးခန့်ရှင်နေပြီဤတွင်မျိုးလုံးတစ်ဖက်တိမ်ဖုံးနေသည်ကိုသတိရပြီးညာဘက်မျက်လုံးကတော့ကန်းနေရှာတယ်ပြဟုပြောပြောဆိုဆိုဆိုင်အကောင်ကိုဆွဲယူကြည့်မိပါတယ်။ဟာကျွန်တော်ဒီပစက်မှာအာမေရိတန်ရုတ်တရက်ထွက်သွားပါတယ်။ဘာလဲပြဟုဝိုင်းမိကြရာတပတ်ကမ်းမဟုတ်ဘူးပြောဇုံလုံးကမ်းပဲဟုပြန်ပြေးလိုက်မိပါတယ်။ဆိုင်မငယ်ကြီးမျက်စိနှစ်ဖက်စလုံးမှာတိမ်များထူထပ်စွာဖုံးပြီးဦးကောင်းထိပ်ဂျူနှစ်ဖက်ကြားမှာလည်းအေးများဆုပ်ပြက်ခါတိုက်ခိုက်ထားသောဒဏ်ရာများကိုတွေ့ရပါတော့တယ်။မဆိုးကြီးကိုစိန်ဝင်းတို့ကတော့မျက်စိဇလုံးကန်းနေတဲ့ဆိုင်တော်ရန်တော့၅တော့ကိုမှရတယ်ဟုရဲဘော်တယောက်ကတော်လုံးထုတ်၍နှက်လိုက်ပါတော့တယ်ဟုတ်တာပေါ့ခမားဆိုရင်တော့ဘယ်ရန်တော့ကုန်လိမ့်မလဲပါးစပ်နဲ့လက်ကပ်ယုံဘဲကိုဟုကျွန်တော်ကပြန်ပက်လိုက်ရာစခန်းတစ်ခုလုံးဝါကနေပွဲကြသွားပါတော့တယ်ပြောင်ဩသံတောကြီးတောင်ကြီးများတွင်ထူးဆန်းသောအတန်များကိုကြားရလေရှိတတ်တယ်ထိုတန်များဖြစ်ပေါ်ရာမူလစစ်မြစ်ကိုမသိသူတို့ဟာစုံနတ်နဲ့နန္ဒဘဝအများကြီးတန်ဟုယူဆကြကာကြောက်ရွံ့လေရှိကြတယ်။ထို့မှာတစ်ဆင့်တောတော်များဤကြောက်ဖွယ်ကောင်းမှုကိုဒဏ္ဍာရီပုံမြင်များဖြင့်ပုံကြီးချက်ကမှုလေများဖြစ်စွာကပြောဆိုလေရှိကြပေတယ်။ထိုဒဏ္ဍာရီများကတောကြီးတောင်ကြီးများတွင်သို့မရောက်ဖူးသူများဤအုံနောက်ဝဲအဟုတ်ထင်ကတကယ်ဆွဲမှတ်သွားစေတတ်တယ်။ဤသို့ဖြစ်ပါလျင်ထိုသူအုံနောက်တွင်ဝဲထမ်းမြမှုကိုစိတ်သုံးစီကတရေဘောကြောင့်မူနဲ့အရှုံးပေးစိတ်တို့ကိုပေါက်ဖွာစေတယ်။သို့တော့တော်ကြီးတောင်ကြီးများ၏ထိတ်လန့်ဝေရများကိုပုံကြီးချေထားသောဒဏ္ဍာရီများသည်အစိတ်တောင်များသာဖြစ်ပေသည်တကား။အမှန်စင်စရာအဖြစ်ဒေါတော်များတွင်တွင်ဖြစ်ပေါ်လေရှိသောကြောက်မက်ဖွေရတန်များ၊တာယာချိုရေးသည့်တန်များ၊ထူးဆန်းသည့်မြင်ဝင်းများသည့်သူ၏မူလဗီဇဖြစ်ပေါ်စေသည့်အကြောင်းတရားများရှိသည်သာဖြစ်ကြတယ်။ဖုံးကွယ်လျက်ရှိသောမူလဗီဇအကြောင်းများကိုစူးစမ်းလိုသောစိတ်ဓာတ်ဖြင့်ဂျိုးပန်းလီလာရှာဖွေသူတို့ဖို့အကြောင်းရင်းစင်းမြစ်ကိုဖော်ထုတ်သိရှိနိုင်ရကအကျိုးကျေးဇူးခံစားကြရမည်ဖြစ်ပါသည်။ထို့ကြောင့်လူသိနေလာသည့်ပြောင်းဩဇာနှင့်ပတ်သက်သောကျွန်တော်၏အတွေ့အကြုံတစ်ခုကိုရေးသားဖော်ပြလိုက်ရပါသည်။မြမစတကောင်းငါဟုသောတကောင်းသည်မန္တလေးထက်မိုင်125မိုင်ခန့်ဝေ၍အရာရီမြစ်၏ရှိဘကံမော်တွင်တည်ရှိနေပေတယ်။ယခုမူတကောင်းမှာအင်ဂျီ300ခန်းသာရှိ၍တာမန်ရွာတရွာမျှသာဖြစ်တော်တယ်။သို့တော်လည်းရဲစခန်းနဲ့စားတိုက်တို့ရှိနေကတိုက်နေချက်ချာရွာတရွာဖြစ်နေလျက်တကောင်းသူတကောင်းသားတို့ကတကောင်းမျိုးဟုသူတို့ရွာကိုသူတို့ခေါ်လေရှိကြတယ်။အဝေးမှာလူများကမူတကောင်းကြားညက်၍တွဲ၍ခေါ်ဝေါ်လက်ကြလေရှိတယ်။ကြားညက်မှာတကောင်း၏တောင်ဘက်မိုင်20ခန်းဝေတယ်။တကောင်းရွာထက်လက်ကြည့်ပြီးတင်းမောစိတ်ကံဖြစ်ကအယောင်းဝယ်လေပုံမူစီကားပေးတယ်။တကောင်းမှာတပိတ်ချင်းမျိုးနယ်တွင်တွင်ပါဝင်နေပြီးရခင်ကားဆိုလျင်ကတာခရိုင်နဲ့ရွှေဘူခရိုင်တို့တွင်တလဲစီပါဝင်ခဲ့တယ်။ယခုနောက်ဆုံးတွင်မူမန္တလေးခရိုင်တွင်ကိုရောက်ရှိနေပြန်နေ။တကောင်းနယ်တောကြီးမ၏အမဲသားကောင်များပေါ်များခြင်းမှာရှေ့ကလေးကနာမည်ကြီးလာတယ်။ယခုလည်းပေါ်များစဲပင်တွေ့ရတယ်။တော်ပြည့်ရန်အတွက်ကျွန်တော်ကြိုက်ဆုံးတော်ကိုပြောပါဟုမေးလျင်တကောင်းတော်ဟုပင်မဆိုင်မတွာဖြေမိဖြစ်ပါတယ်တော်ကောင်များပေါ်များရာတွင်တကောင်းတော်ထက်များစွာပေါ်များသည့်တော်များရှိကြပါတယ်သို့သောတားကောင်ပေါ်များခြင်းနှင့်တော်ပြည့်၍ကောင်းခြင်းမှာထတ်တူဟုယူဆ၍ဖြစ်နိုင်ပါတကောင်းတော်ကိုကျွန်တော်နှစ်သက်ခြင်းမှာအကြောင်းများစွာရှိပါတယ်တားကောင်များအမျိုးစုံလင်ခြင်းသည်ကျွန်တော်နှစ်သက်သောပထမဦးဆုံးအကြောင်းဖြစ်ပါတယ်တကောင်းတော်တွင်သမင်ကျန်းသူတော်နှင့်တားမင်းမှလွယ်၍မြမပြည်တွင်ရှိသောတားကောင်မျိုးစုံရှိနေပါသည်ပေါ်လေပေါ်တဲ့အထူးသဖြင့်တဘာဝချင်းစန့်ကျင်လျက်ရှိသောပြောင်နှင့်ဆိုင်ကိုတောတရောင်ထဲတွင်အလွန်တွေ့ရခဲ့ပါသည်
တကောင်းတော်တွင်ကအမြောက်များပင်တွေ့နေရတယ်။တာကောင်ကြီးများသာမကဒေါင်းရေဘဲငန်းစသောငှက်တော်ဝါများလည်းစုံလာပေတယ်။တယ်ယူပို့ဆောင်ရင်လည်းလမ်းပန်းလွယ်ကူခြင်းကကျွန်တော်နှစ်သက်တဲ့ဒုတိယအကြောင်းဖြစ်ပါတယ်။မုတ်ဆိုးများဖို့တာကောင်ကြီးများကိုပြစ်ခတ်တက်ဖြတ်ပြီးတော့ကရရှိနိုင်တဲ့အသားများကိုမတည်ယူနိုင်ပေအပုတ်ခံကအကျိုးမဲ့ဖြုံးတီးကြရသည်ကိုမကြခဏတွေ့ကြုံရတာတဲ့တကောင်တော်တွင်မူဤဖြစ်မျိုးနှင့်ကြုံရခဲ့တယ်။တာကောင်များရှိလျာတောနဲ့ကြီးများတွင်မြည်သည့်နေရာတို့ပင်ဖြစ်စေလှမ်းပေါက်နိုင်တဲ့နေရာဟု၍မရှိထို့ကြောင့်ပြစ်ခတ်ရရှိသောအသားများကိုကြိုတင်စီစဉ်မှုသာရှိပါကတို့တစားများပင်ပြစ်လိုက်ရသည်မရှိပေ။ရာသီဥတုအနေထားကကျွန်တော်နှစ်သက်သောတတိယအကြောင်းဖြစ်တယ်။တားကောင်းကြီးများပေါ်များရာတော်ကြီးတိုင်းတိုင်းလိုပင်မိုးများခြင်းမှတ်ခြင်းရင်နှင့်ကျွ့မြော့များပေါ်များခြင်းငှက်ဖျားထုခြင်းစသည်တို့၏အန္တရာယ်ကိုရင်ဆိုင်ရတတ်တယ်။မပူလုံးမေးလုံးရာသီဥတု၏မျှတမှုကြောင့်မှတ်ခြင်းရင်များကလည်းမပေါ်များမြော့ကလည်းမရှိလားကျွ့ဆို၍တကောင်းတလေမျှပင်မရှိငှက်ဖျားအတွက်လည်းကြိုတင်ကာကွယ်မှုရှိပါကကြောက်စရာမလိုပေ။ဤကဲ့သို့မမိုးစရာဆက်လက်များနှင့်ပြည့်စုံသောတကောင်းတော်ကြီးဝယ်ကျွန်တော်ဖို့မြောင်များလှစွာသောအတွေ့အကြုံတင်များရရှိခဲ့တယ်။တကောင်းနယ်သို့ရောက်ကလေးကလှဲတစည်းပေါ်တွင်အဝိစာရိတ်ခါစေဝါပြစ်တင်ကတပည့်ကျော်အောင်ရွှေနှင့်လှဲ့လေပြစ်ခတ်ခဲ့တယ်။ဆောင်းကုံနွေဦးတနေ့တွင်ဒေါမကြီးတက်ခုတ်စကန်တွင်စကန်ချနေရတယ်။ထိုရာသည်မီးလောင်ပင်များတွင်ညချိန်မီးထိုးပြစ်ပါကပေါ်များလှသောတားကောင်များကိုကြိုက်သလိုပြည့်၍ရတယ်။သို့သောထိုကဲ့သို့ပြစ်ခတ်ရာတွင်ဆက်တာအရာများပြီးတယ်ထို့ကြောင့်ကျွန်တော်အနေနဲ့ပြောင်ပြစ်လို့စိတ်ကများနေတယ်နောက်လိုက်များတော့တက်ခုတ်လုပ်ငန်းကပူနေခြင်းဖြစ်ပြန်သဖြင့်ညသာလိုက်နိုင်ကြတယ်နေ့တွင်တက်ခုတ်ရအောင်မည်တညနေတွင်မူတက်ခုတ်သမားတွေမှဥပရင်နဲ့ကိုပါညိုတို့ကသူတို့လည်းပြောင်ပြစ်မလိုက်ရသည်မှာကြာပြီဖြစ်၍ပြောင်ပြစ်လိုက်လို့သည်ဟုပြောလာတယ်ထို့ကြောင့်ထိုနေ့ညတွင်မီးထိုးမနေတော့ပဲနောက်တနေ့နေ့တွင်မှပြောင်ပြစ်ထွက်ကြရန်စီစဉ်လိုက်တော့တယ်တပည့်ကျော်အောင်ရွှေအားကျဦးတူနေနဲ့ထမင်းထချက်ပြီးသုံးရောက်တော့ရနွေးတည်ပြီးမုံမလင်းမီနှိုးရန်မှာကြလိုက်တယ်။ထုံတော်ခတ်စောစောပင်အိယာဝင်လိုက်တော့တယ်။မုံမလင်းတလင်းတွင်အောင်ရွှေကအိယာမှာနှိုးသည်ဖြင့်ကြပြကြရထကမျက်နာတက်လိုက်တယ်။ဥပရင်နဲ့ဥပညိုတို့မှထွက်ရန်အသင်ပြင်ပြီးဖြစ်နေကလက်ဖေးကျန်တောက်နေကြပြီ။ကျွန်တော်လည်းဝစ်စားလဲကလက်ဖေးကျန်ဝိုင်းကိုဝင်ထိုင်လိုက်တယ်။လက်ဖေးရေတောက်ရင်အောင်ရွှေပြင်ပထားသောသနက်ရန်တော့တို့ကိုစစ်ဆေးကြည့်လိုက်တယ်။သနက်များမှာစင်ကြဲစွာတိုက်ချုပ်ထား၍စီလဲ6အောင်တိုက်ထားတယ်။နှလုံးပြူရန်ခပတ်တွင်ကြီမ5တောင်း AG 6လုံးကြီး10တောင်း SSG 5တောင်းနံပါတ်12တောင်းနဲ့နံပါတ်4 3တောင်းတွေ့ရှိရတယ်။အကောင်မျိုးစုံပြင်နိုင်ရန်ကြီမျိုးစုံထည့်ပေးထားခြင်းဖြစ်ပါတယ်။တသမ405 Rifle G8 တွင်မူထိပ်ဖူးခဲဖော်ကြီးပြော့50တတိကိုတွေ့ရတယ်။ဟာအောင်ရွှေရ point 405ရန်တော့ကများတယ်လားထို့သူကျွန်တော်ကမေးလိုက်တယ်ကြီးစံများများယူခြင်းမှာလေးတယ်ကြီးစံများပျက်စီးတယ်ထို့ကြောင့်ကျွန်တော်ဖို့ point 405ဘို rifle ကြီးများကန်ဆောင်လင်း15ရောက်ခန့်သာယူလေရှိတယ်အဖိုးကြီးကကြီးများများထည့်ပြီးဆိုလို့ပြဟုအောင်ရွှေကဥပရင်အားမင်းငောပြကပြန်ပြေးတယ်ဆရာကြီးအခုတော့မှာကတကယ်တော့ဗျကျုပ်ကခမည်းနဲ့မို့လိုက်တာတော်ရုံမို့ဆိုကလို့ရရတော့မဟုတ်ဘူးဥပရင်ကမုံဆိုးနှောက်လိုက်ဝါရင်ပြီဖြစ်တယ်သို့တော်ယခုထိတနတ်တစ်ချမ်းများလည်းမပြည့်ဘူးကဲတနတ်ကြောင်းလည်းနာမလဲမုံဆိုးပေါင်းများစွာနဲ့လည်းရင်ဆိုင်ခဲ့ဘူးသဖြင့်အစိုးရင်ကြီးနေတယ်ကိုတိုင်းပြောင်ခက်ခံရဘူးတော့သဖြင့်ပြောင်ဆိုးလင်းအလွန်ကြောက်သူဖြစ်တယ်ထို့ကြောင့်ပြောင်တွေ့ပြီဆိုတဲ့နည်း၎င်းအားတပ်ပင်ပေါ်တက်နေရန်ကြိုတင်သဘောတူထားရသူဖြစ်ပေတယ်ဒေါ်တဲကိုရန်တော့ဘူးတွေယူသွားရတာတိတ်ပျက်စီးတယ်ဗျခမရလဲကျင်းတဲ့တော့အစိတ်တော့ယူခဲ့ပါမယ်လေဟုကျွန်တော်ကပြောကရန်တော့25တော့ကိုကြည်အိမ်မှပြန်ထုတ်ကအောင်ရွှေရပေးလိုက်ပါတယ်။ကဲသွားစို့ကျွန်တော်က point 405 rifle ကိုဆွဲရင်ပြောပြောဆိုဆိုထားလိုက်တယ်။ကိုပါညူကနှလုံးပြူရန်ခပတ်ကိုပတ်ပြီးနှလုံးပြူကိုဆွဲလိုက်တယ်။ဥပရင်ကချမင်းတုံနဲ့ရေဘူးနှလုံးကိုလွှဲလိုက်တယ်။ဒေါမကြီးစကမ်းမှမြောက်ဆူဆူတို့တစ်တိုက်လှဲလန်းတိုင်းထွက်လာခဲ့ကြတယ်။ကျွန်တော်ဤတနက်တွင်ကြည်စလုတ်တွင်ရန်တော့၅တောင်ပြည့်ထိုးထားရုံမကကြည်တတော့ကိုပြောင်းတွင်သို့တွင်ကမောင်းကိုအသာချထားလိုက်ပါတယ်ကိုပေါညူကလည်းနှလုံးပြူးတွင်ကြည်မ၂တောင်ကို
ထိုးထွက်လိုက်သည်ကိုမြင်လိုက်သည်နှင့်ဖြိုးကပညိုကြည်ရမထိုးပါနဲ့အကောင်ထူးဆန်းတွေ့ရင်ပြစ်အောင်အထက်ပြောင်းကိုအဆက်ကြီးထက်အောက်ပြောင်းကိုနံပါတ်လေးထည့်တာပါနောက်ပြီးတော့ကြည်မထိုးရင်လည်းအထက်ပြောင်းကိုပဲထိုးပြအောက်ပြောင်းတော့အဲဂျီကိုပဲထိုးကျွန်တော်နှလုံးမျိုးမှာအထက်အောက်ပြစ်တယ်အပေါ်ပြောင်းမှာပြောင်းချင်း၍တားကောင်ကြီးများပြည့်ရန်အတွက်ကြည်စုသောကြောင့်ဖြစ်ပါတယ်အောက်ပြောင်းမှာပြောင်းချက်ဖြစ်၍ကြည်ပြများကစရိတ်တောင်းနဲ့ငှောက်များပြည့်ရန်ဖြစ်ပါတယ်မိုးကောင်းစွာမလင်းသေးတဲ့ပြင်တွားရမယ့်တော့ကလည်းဝေးသေးသည်နဲ့ခတ်တုတ်တုတ်ပင်ရှောက်လာကြတော့တယ်ကျွေးကောပင်စိုက်တော်သို့ရောက်သောအခါမိုးစင်စင်လင်းခဲ့ပြီသို့သောစိမ့်ဆူအုံမိုင်းရနေသောရှောက်ခါနဲ့ကြံစားပင်တော်ကြီးတွင်နိုင်မှုမဲမောင်ကထိုးဖောက်၍မမြင်နိုင်သေးပေလေယာဘက်ကြောက်တောင်ဆောင်စီမှခွက်ခွက်ဟုသောအသံတစ်ချက်ပေါ်လာသည့်ဖြင့်ခြေလမ်းများရက်တန့်ကတောင်ဆောင်ပေါ်ကိုမော်ကြည့်လိုက်ကြတယ်တောင်ဆောင်တွင်စိမ့်ဆူမိုင်းမောင်နေသောရှောက်ခါနဲ့ကြံစားပင်များပေါ်တွင်မိုးနေတဲ့ကြီးမားလာသောအိုင်မင်ကြီးကိုတွေ့ရတယ်ဝင်ကိုက်ချတာနဲ့တူတယ်အိုင်မင်ကြီးကိုလက်ညှိုးညွှန်၍ဥပယင်ကလေတံဖြစ်ပြောတယ်ကြားလိုက်ရသည့်တံမှာထိုအိုင်မင်ချင်းစီမှာဖြစ်တော်လေကြောက်ခဲတံလောတစ်သားတံလောခွဲကြရည်မတိလိုက်ရတို့ကြောင့်တနတ်ကိုအသင်နေထားတဲ့ကိုင်းကတောင်ကြီးရင်းစီကိုကလိုက်မိတယ်အောက်ချရင်တို့ကမိတင်နဲ့ကျွန်တော်ဤလက်ရဘက်ဝါးရပြန်ကွာကမ်းမှာဝေါကနေရှောက်ကားပင်များကိုထိုးထွက်လိုက်လာသောအတန်ကြီးကိုကြားလိုက်ရတယ်အတန်လာရစီကိုလှည့်ကြည့်လိုက်ရပြောင်ကြီးတစ်ကောင်ထွက်ပြေးလိုက်သည်ကိုမဲကနေတစ်ချက်သာမြင်လိုက်ရတော့တယ်၎င်းထွက်ပြေးမည်ဟုထင်ရသောလမ်းမဆောက်ရန်အပြေးလိုက်တော့လေပါလာလေပြောင်ကြီးဟာမထင်တဲ့လမ်းမှာဖောက်ထွက်၍ပြေးသွားတော့တယ်ဥပယင်ကစုံနဲ့အတိတ်နမိတ်တို့ကိုအယူသီးစွာရှုံကြည့်သူဖြစ်သည်လျောင်းမျက်နာကွက်ခနဲပြတ်သွားရှာပါတယ်ထွက်လာကလေးကလမိုင်းမတင်ရဆိုင်ရပိုင်ရနေရှင်များတန်တင်တကာဂျူကြာနေရက်ပက်ကလေးများပေးသနာရန်မတောင်းခံခဲ့ရထို့ကြောင့်မျောလင်းချက်နေနေရတယ်ယခုတစ်ပံပထမဆုံးတွေ့ရှိသောလက်ဦးလွတ်သွားရပြန်တယ်ထို့ကြောင့်ဥပယင်မှာယနေ့ဖို့မျောလင်းချက်ကုံသွားသေးအောင်တရံပေါ်နေတော့တယ်ဥပယင်ဖြစ်ပြက်နေပုံကိုကြည်ကကျွန်တော်ကပြုံး၍မေးထိုးပြလိုက်ရကိုပါညိုကလည်းဥပယင်ဟာကြည်ကလှောင်ပြုံးပြုံးနေတော့တယ်ဥပယင်မှာနှစ်ယောက်နဲ့တယောက်ဖြစ်နေသဖြင့်ဘာမှပြန်ပြောပဲရှက်ကိုရှက်ကန်ဖြစ်သွားရှာတယ်တော်မှာထင်းရှားရှားမြင်လာရပြီဖြစ်သဖြင့်ကိုပါညိုက၎င်းသနတ်တွင်ကြီမအေဂျီ၆လုံးကြီးတို့ကိုလဲ၍ထဲလိုက်တယ်ကျွန်တော်ကသနတ်ကိုအသင်ကရင်နားနှစ်ဖက်ကိုဖွင့်တာကမျက်စိကလည်းမိုက်နေသောတော်တဲ့သူစူးစမ်းကြည့်ရှုရင်ရှေးမှာခက်ဖြည်းဖြည်းတက်နေတယ်ကိုပါညိုနဲ့ဥပယင်တို့ကနောက်မှခြေရာသစ်ကိုဒီကထားရှာဖွေလိုက်လာတယ်ပြောင်များအလွန်ပေါ်များသည့်တဏ္ဍာချောင်းရိုးရောက်သည့်ထိဘာကိုမှမတွေ့ရ။ဘာသံမှလည်းမကြားရကြ။တို့နှင့်တဏ္ဍာချောင်းရိုးလက်ရဘက်ကမှဆင်းများတိုးသွားထားသည့်ဆင်လန်းခေါ်လံဟောင်းအတိုင်းဖြင်းခြင်းစွာတက်ခဲကြသည်။ရှေ့ဆုံးမှကျွန်တော်ဟာအနှင်းငယ်သောလှုပ်ရှားမှုလေးကိုရက်၍စူးစမ်းရှာဖွေခဲ့တယ်။ထူးခြားတဲ့အတန်တိုင်းကိုနားဆွင့်ထောင်မိတယ်။ကိုပါညုံနဲ့ဥပယင်တို့ကလည်းလောလောလတ်ကျိုးနေသောတက်ခတ်ကလေးတိုင်းတရွက်ကလေးတိုင်းကိုဂရုစိုက်ကင်တွေကြည့်ရှုလိုက်အခြေအနေပြက်နေသောနေရာကလေးကိုတွေ့တိုင်းမြေကျူးကိုဝိုင်း၍ငုံကြည့်လိုက်နှင့်ချီတက်ခဲ့ကြတယ်။တောင်ကြားကြီးထဲမှာချောင်းများလားရောက်သည့်ထိဘာကိုမှထူးခြားမတွေ့ရပေ။ပြောင်ချေရဟောင်းများနဲ့ချေးပုံဟောင်းများကိုသာအနှံ့ပြားတွေ့နေရတော့တယ်။တဏ္ဍာချောင်းတွင်ဘာမှောက်တွေ့၍ပြောင်နှင့်သားကောင်ကြီးများပျော်မြူးတတ်တဲ့ညောင်အိုင်ဟုခေါ်သောရေအိုင်တန်စီကိုဥတီခဲ့ကြတယ်။ညောင်ရင်တို့ရောက်သောအခါရေများခန့်နေဖြစ်၍နေရသုံးရခန်းကတွာလာထားခဲ့တဲ့ခြေရာများကိုမှမတွေ့ကြရ။သို့နှင့်အတွေ့အချာတွေ့ရမည်ဟုတွက်ထားသောအတဏီအိုင်စီကိုလှည့်လိုက်ကြပြန်နေ။အတဏီအိုင်ကညောင်ရင်နှင့်တပိုင်းမျှကွာဝေးဦးမည်ဖြစ်သည်။နာမည်ကြီးလာတဲ့မြင်းနီအိုင်ကြီးတိုင်ဖြစ်တယ်။အိုင်ဘေးတွင်အတဏီပင်များပေါက်နေခြင်းကြောင့်အတဏီအိုင်ဟုအမည်ပေးထားခြင်းဖြစ်တယ်။ခါတိုင်းဆိုလင်ဤတော်ဤတောင်တွင်ဘယ်နေရာများပြောင်ကိုရှောင်တွေ့လင်အတန်ဒီအိုင်တွင်တွေ့ရစမယ်ပင်ဖြစ်ပါတယ်။ပြောင်ကောင်ကြီးကိုချက်ချင်းမတွေ့ခဲ့သောထူအိုင်ကထန်ဆောင်နေပါကယနေ့နေဝင်ကနေ့တွင်ရေတောက်လာသောပြောင်ကောင်ကြီးများကိုစီးကြွ၍ပြစ်ခတ်နိုင်သည်မှာတေချာသလောက်ပါပြီ။အခြားနေရာတွင်ရှောင်တွေ့သည်နှင့်အတန်ဒီအိုင်တွင်တွေ့ရမည်ဟုတေချာပေါက်တွက်လိုက်ကြတယ်။လမ်းတစ်လျှောက်လုံးရှာရင်းဖွေရင်ခက်အေးပင်လာကြရာအတန်ဒီအိုင်ကိုနေ့၁၇နိုင်ခန့်တွင်ရောက်ရှိကြတော့တယ်။ရောက်လိုက်သည်နှင့်စိတ်တွင်ဟာသွားကမျောလင်းချက်ကုန်၍
Chikung Leban Chala Baare. Myolinji Myolinge Do Atani Yai Ma Jimya Khanliya Shibibi. Chiyya Sana Suyi Bagu Ma Madriya Ro. Aymbirwin Tongyao Da Chibi Labi Thancha Labi Salimya Minyi Ga Phwashay Ni Mi Jaare. Thamin Saabu Jiro Bhedwa Shyam Lama Dibu. Kuba Nyu Ga Pyong Yui Bhin Pyo Lai De. Amma Maungba Nyu Ya Bu Yang Go Wa. Thamin Saayin Saaba Mao Jeevun Loong Paa Thaabe. Biro Tongba Naga Saitwa Ji Doa Bi Yekha Daabo. Ha. Dilo Soin Ae Saitwa Ji Go Doa Yao. Dima Yim Shiin Pyong Nui Erima Zama Bo Biahu Kuba Nyu Ga Aloro Ji Pyo Lo Re. Aji Jaba Lik Me. Shabangli Ga Ama Tana Khaad Maari Sakan Cha Doa Ra Gwa. Tongan Dai Dilong Aimi Ma Gat Ho Biyo Ni Doa Ra. Pega la piang la cha lim le. Uba yin a piyo yin lao miyong piyo ni le. Ke. Eri u dwa cha me e bia. Eri ma thamin sa dee dmo e biyo piang lai ra bo bia. Piang yin ni dwi re kong hin sa piy dwa ra bo. Thu ni dwa piang u piy yin la shou lai di piy gu chano ga bi lai chin piy de. Adani yai ma thwa yui tana ka dma miya dwa tha re lian tai. Taong zang u bai yui taong bai gu piang la cha ya. Mai wa tata yao duin say thwa yian yi tang gu yao la cha ba re chano ga. ตะกอนเนี่ยยောက်ပြီးမစားမိပြင်ဤစိတ်ထွက်ကြီးကိုတွေ့ခဲ့ရတယ်ဆင်းနေပြောင်းအလွန်ကြမှန်သောစိတ်ထွက်ကြီးပင်ဖြစ်ပါတယ်ယခုမှမူနေချက်လာတော့တနခါသမားများစခန်းချလိုက်သည်ဖြင့်တာကောင်ကြီးများမှအနာတို့မတိကြတော့ဘဲထိုစိတ်ထွက်ကြီးမိကိုမိသူမှမတိကြသည်ဖြင့်စိတ်ထွက်ကြီးဟူ၍ပင်ကျွန်တော်တို့ကခေါ်တော့တုံးဆွဲနေကြခြင်းဖြစ်ပါတယ်ထိုစိတ်ထွက်ကြီးပေတွင်တငယ်မူဝါကြံငယ်တုံးငန်းတိတ
လေးရဲ့တွေ့ရတော့တယ်။အခောက်ခွာရသောတနခါတော်များကတောင်းလိုပုံနေတယ်။စိတ်ကြောကြီးရောက်၍ထမင်းစားတော့ပြီးတော့ခါတဲပေါ်တွင်အညောင်းပြေခြေဆန်းလက်ဆက်ရင်းပလက်လှန်လိုက်ကြတယ်။ခိတားများအိပ်ပျော်သွားပြီနော်။ဆရာကြီးကမယုံလို့ကြွားကြတာ။ဒီတော့ဒီတောင်ကတင်မအတမရတာဗျ။ဥပရင်ကသူ့ယူဆကိုနိုင်ယူရန်စူးစားတော့တယ်။မုတ်ဆိုးဆိုတာဒီလိုပေါ့ဗျာ။တင်တိုင်းတတိုင်းကိုရလို့လားဗျဟုကျွန်တော်ကလေးပြေထုတ်လိုက်တယ်။တင်တိုင်းတော့မရဘူးပေါ့ဗျာ။လူလူဘယ်နဲ့လိုက်နိုင်မလဲ။ဒါပေမဲ့မတင်ရင်တော့မရဘူးဗျ။ယနေ့အတွက်သူနိုင်မည်ဟုသောသဘောနဲ့ဥပရင်ကအပိုင်ပြောလိုက်ပါတယ်။ဒီပြင်းတွေကရခဲ့တော့ကောဗျာ။ကျွန်တော်ကသူ့ဟာအကျက်ရိုက်မိလိုက်ပါတယ်။ဟာခမားမတင်ပေမဲ့ခမားနောက်ကအကောင်တွေကခမားအသိမပေးပဲတင်လို့ဖြစ်မှာပေါ့ဗျာ။ဟေးဟေးဟုရည်ရင်နဲ့ဥပရင်ကပြန်ချီပါတော့တယ်။နေနေငယ်ဆောင်တဲ့စိတ်ွက်ကြီးမှထွက်လာခဲ့ကြတယ်။ဟင်းသားရှာရန်အတွက်တနခါသမားများဤလှဲလန်းတိုင်းပတ်၍လိုက်လာခဲ့တယ်။တောင်အောင်လင်းပြင်တွင်လှဲလန်းဝဲရ၌ဝါရုံများပေါက်နေကြတယ်။ဝါပင်များမှာအရွက်များကြွေကရိုးရံကြဲကြဲနေဖြစ်နေတယ်။အောက်ခြေတွင်မူဝါရဲချောင်များဖုံးကမြေကြီးကိုလုံးဝမမြင်ရပေ။တာကောင်ကြီးများမျောလင်းချက်ကုန်ဖြစ်သည်။ကိုပါညူထံမှနှလုံးပြူကိုကျွန်တော်ထံမှ .405ဖို့ရိုင်ဖယ်နဲ့လဲ၍ကိုင်းလိုက်တယ်။မိုင်ဝဲခန့်ရှောက်မိသောခါတွင်လက်မခန့်ရှိညူဝဝငွေကလေးတစ်ကောင်လဲလဲတွင်ကလန့်ခံနေတော့တယ်။ဝလုံးကြောတစ်ခုနဲ့ကောက်ယူချလိုက်ရာတွန့်လင်ကတေချာပါတော့တယ်။ငွေကလေးမှာအဝါစိမ့်အနက်တို့ရောပြုံထားသောရောင်ရှိပြီးဇက်တွင်လှပသောအနက်တန်နှစ်တန်တွေ့ရတယ်။ဝမ်းမိုက်တစ်ခုလုံးမှာကြားကွက်များလိုအဖြူနဲ့အနက်ကွက်များရှိနေတယ်။ခေါင်းမှာကနေသောရောင်ရှိတယ်။ဥပမာဘာမွေလဲဗျအတွေ့အကြုံများသူဥပရင်ဟာမေးလိုက်ရတယ်ဒါအင်းတိုင်းမွေရောပေါ်ဆရာကြီးကဘာလို့တလိုက်တာလဲဗျတော့သွားရင်မွေမသက်ကောင်းဘူးဗျဒုက္ခပါပဲဗျဒီနေ့တော့ဟင်းစားတော့ရမယ်မထင်တော့ဘူးဟုဥပရင်ကခြူတံပါအောင်ညီလိုက်တယ်ကျွန်တော်ကဘာမှပြန်ပြောတော့ပဲဆက်ထွက်လာကြတယ်ရှေးတော်လမ်းမှာတံပိုးမှုတ်တံလိုလိုအတန်တဲ့ကိုကြားလိုက်ရပါတယ်ကျွန်တော်ကဘာတန်လဲဟုသောအိပင်းနဲ့လှည့်ကြည့်လိုက်ရဝန်ဝန်ဟုဥပရင်ကစကြောလန့်လန့်ပြောပါတော့တယ်ဝန်မဟုတ်ဘူးဗျဝင်ကလူတဲ့အတံမျိုးပဲဒါကတံပိုးမုတ်တံလိုပဲဟာမျိုးပဲကျွန်တော်ပြောလိုက်မှဥပရင်ကအကြောက်ပြေသွားပါတယ်ပြောင်းလဲအဲ့ဒီလိုအော်ရတဲ့ကိုပါညူကသူ့ရဲ့ထင်မြင်ချက်ကိုပြောပါတယ်တံပိုးတံတော့မဟုတ်ဘူးဗျဒီတော့ကိုဒီနေ့ဘယ်သူမှမလာဘူးသလိတ်ဆန်တကောင်ကောင်ရဲ့အော်တံပဲဆက်လျှောက်ခဲ၍မစားမီပင်တူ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 ဟူသောအတန်ထမှန်၍တည်တည်ကွယ်ကွယ်စားလိုက်ရပါနဲ့။သေးကြပါပြီ။ပြောင်းအော်တန်ပါပြီ။ပြောင်းများဟာအတန်မြည်ခဲ့တယ်။တခါတည်းရန်ကျွဲတန်ခက်ဆန်ဆန်မြည်တတ်တယ်။သို့သော
မိလိုက်စဉ်အဖို့ကွင်းနေလင်မိဖက်ကိုခေါ်သည်တူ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 ဟူသောတံပိုးမှုတ်တဲ့အံမျိုးကျဲလောင်စွာအော်ရတဲ့ထိုကဲ့သို့အော်ခြင်းကိုပြောင်းအော်သံဟုခေါ်ကြတယ်ပြောင်းအော်သံကိုကြားဖို့သူနေလာပြီတဲ့ပြောင်းတော်တွင်ကြည်ပြင်း၍တစ်ခုတ်အသက်မွေးလာတဲ့ဥပရင်တို့လူကြီးတယောက်ပင်ပြောင်းအော်သံကိုယခုမှကြားဖို့ရှာပြီတဲ့ကျွန်တော်ကချက်ချင်းကိုပါညိုကြီးလက်မှ405ရိုင်ဖယ်ကိုနှလုံးမျိုးနဲ့လဲဥလိုက်ပြီးရှေ့သို့ခတ်တုတ်တုတ်တက်လိုက်တယ်ပြောင်းအားထက်ရီထက်ရီအော်နေပါတယ်ပြောင်းအော်သံများနီးကလာနေသည်ကိုထောက်ချင်ခြင်းအဖြစ်ကျွန်တော်ရှိရာသို့လာနေသည်မှာသိသာနေတယ်နောက်ဆုံးပြောင်းအော်သံကိုလိုင်းလက်ရပဲဝါတော်ရှူတွင်းမှကြားလိုက်ရသဖြင့်ကျွန်တော်ကရှူတွင်းကိုဆင်းလိုက်တယ်ထို့သောရှူတွင်းသို့ရောက်အောင်ဆင်းရင်ဖြစ်ချင်းမျိုးစည်းကံမြုပ်နေသောဝါရဲချောင်းများမှလှုပ်လိုက်တဲ့တချို့ချို့မြည်နေပါတော့တယ်ပြောင်းအော်သံမှရက်သွားတော့လေတရှုရှုနဲ့အသက်ရှူသံများကိုကြားနေရခြင်းကြောင့်ပြောင်းမှအလွန်နီးကပ်နေဖြစ်ကြောင်းသိရတယ်ထိုကြောင့်နေရာမရှိရဲပဲနေရာတွင်ထိုင်လိုက်ကခေါင်းကိုယ်သာဟိုငဲ့တီဆောင်နဲ့ရှုပ်ထွေးနေသောဝါပင်များကြားမှပြောင်းဤပုံသဏ္ဍာန်ကိုရှာဖွေကြည့်ရှုနေမိတယ်။ကြီးနေရင်မှဖူးကနေနှာချက်မုတ်ကပြေးထွက်သွားသောပြောင်းကြီးမဲမဲသဏ္ဍာန်ကြီးကိုတွေးလိုက်ရတယ်။ထိုနဲ့ဒိုင်းကနေဒိုင်းကနေနှစ်ချက်ဆင်းကပြစ်လိုက်မိပါတယ်။ပြောင်းကြီးမှအိမ်တွင်မပြတ်ပြေးထွက်ပျောက်ကွယ်သွားပါတော့တယ်။ပြောင်းကြီးပြေးသွားသူပြေးလိုက်ကြည့်ရှုရာကံရွေးပြီးထားသောဖြောင်းချီရများနဲ့သွေးဆက်တန်းကြီးကိုပါတွေ့ရှိပါတော့တယ်။ဖြောင်းကြီးကရိုးကိုဖြတ်ကျော်ပြေးတက်သွားရာရိုးဆောင်တွင်တထော်ခန့်ရှည်၍တလမခန့်တုပ်သောသွေးကဲကြီးနှင့်အယိုးစာကလေးများကိုတွေ့ရှိရတယ်။ဘေး30ခန့်မြင့်တဲ့ရိုးဆောင်ကိုပြေးတက်သွားခြင်းနဲ့သွေးကဲများကိုတွေ့လိုက်ရခြင်းကကျွန်တော်ကိုအားငယ်သွားစေပါတယ်။အဘဲကြောင့်ဆိုသောအထိနာသောတားကောင်းဟာအမြင့်ကိုရှောင်ကျဉ်ကြတယ်။ယခုမူအမြင့်ကိုမရှောင်ရုံမကအစီရင်ပြက်ပဲပြည့်တက်သွားသဖြင့်အထီးမနာဟုတွေ့ရမလို့ဖြစ်နေတယ်။တဖန်သွေးတသွေးခဲများကြပြီလျင်ဒဏ်ရာပိတ်သွားကနောက်ထပ်သွေးမကြပဲဖြစ်တတ်ပြီတဲ့။ဤတိုင်းသာဆိုပါကအထီးမနာသဖြင့်ရေရှည်လိုက်ပြီးသွေးဆက်ခံရလဲခက်ခဲမြေကဲသို့ရှိနေပြီပြီ။ပြောင်ကြီးကိုနီးကပ်ထပ်မံတွေးရှိရန်မျှော်လင့်ပဲအတင်းဖိလိုက်ရာချောင်းလေးတစ်ခုတွင်ကပ်နေသောပြောင်နာကြီးဟာဆက်ခိုက်ကွာလောက်မှထွက်၍ပြေတော်တယ်။ထိုကားကြားမှကျွန်တော်ဤတွက်ကိန်းလွဲနေကြောင်းတွေ့ရတယ်။ပြောင်ကြီးမှကောင်းစွာမပြေးနိုင်တော့။လက်ရဘက်လက်မှလုံးဝမထောက်နိုင်ပဲဖြစ်နေကြောင်းတွေ့လဲရတယ်။ထို့ကြောင့်လောဘမကြီးတော့ပဲဖြည်းဖြည်းလိုက်ခဲ့ရာခိုက်တရားကန်လိုက်မိလိမ့်မယ်။တော့ရှော့ရှော့အတွင်းခိုးဝင်နေတဲ့ပြောင်ကြီးဖင်ပိုင်းကိုစတင်မြင်ရပြန်တယ်။ချက်ကောင်းရရန်အတွက်လှက်ပတ်ချောင်းမြောင်ရာတွင်ကျွန်တော်ဟာလှည့်ကြည့်တော့ခေါင်းကြီးကိုမြင်ရသည်နဲ့နေရင်ကိုထိုးချိန်ကမောင်းဖြုတ်ချလိုက်ပါတယ်။ဒိုင်းဟူသောတနတ်တန်ကြားလိုက်ရပြီးနောက်ပြောင်ကြီးမှာဝစ်ကြသွားပါတော့တယ်။သို့သောခေါင်းမှာကြမသွားသေးပဲထောင်မြဲထောင်ရွေးနေနေပါတယ်။ထို့ကြောင့်လက်စားတဲ့ရန်အတွက်ပြောင်ကြီးထိတ်စီသူပန်းတက်လိုက်ရာပြောင်ချောက်သောဥပယင်မှာအလောကြီးပြေးဝင်လာသည်ကိုတွေ့လိုက်ရပါတယ်။အော်ဥပယင်ဘယ်လဲပြောင်ကခေါင်းမစားသေးဘူးပြောင်ဟူလှန့်အောင်လိုက်တယ်။ဥပယင်မှာခြေကားလက်ကားဖြစ်ကလွေထားတဲ့ရေဘူးများနဲ့ဓာတ်ကိုပြချပြီးနီးရသပင်ပေါ်ကိုအပြေးတက်ပါတော့တယ်။တက်လိုက်တဲ့ပင်မှာခြေသလုံးခန့်ရှိအင်ဂျင်ပင်ပေါ်ကလေးပြရာလူတရက်ခန့်အမြင့်သို့ရောက်တွင်အင်ဂျင်ပင်ကလေးမှာညှက်ကွေးကလူနှင့်မြေကြီးပေါ်တွင်ပြားယူသွားပါတော့တယ်။ကျွန်တော်နဲ့ကိုပါညူကမျက်လုံးကျူပဇာဟာယူကြည့်နေစမှာပင်ကိုပါရင်ကမြေကြီးမထကနီးရနဘဲပင်တစ်ပင်စီကိုပြေးပြန်ပါတော့တယ်။လက်တလန်းသာသာမြင့်တဲ့နဘဲကန်တစ်ခုကိုခုံဆွဲလိုက်သည်ကိုမြင်လိုက်ရပြန်တယ်။ဘဲခိုင်းမှာလက်ကောက်ဝင်းခန့်သာရှိ၍ခုံဆွဲလိုက်တဲ့ချင်းကြောင့်ဖြောင်းကနေမိကကြိုးကြသွားပြန်ပါတော့တယ်။ဥပါရင်မှာလည်းမြေကြီးပေါ်သို့ဘုတ်ခနဲကျသွားပါတယ်။သို့သောချက်ချင်းထကချောနေသောနဘဲပင်စီကိုပေါင်ချံထိုး၍တက်သွားပြီးခွားစုံတွင်တက်ထိုင်လိုက်ပါတော့တယ်။ထိုကားကြားမှာကျွန်တော်နဲ့ကိုပါညိုလည်းခွထိုးခွလန်ရင်မိကြပါတော့တယ်။ဥပါရင်မှာရည်လဲမရည်နိုင်ကျွန်တော်တို့ကလည်းစိတ်မဆိုးနိုင်ပဲပြောင်ကိုလွန်ကျိုးထိုး၍သာပြနေပါတော့တယ်။ပြောင်ကြီးမှာကောင်းထောင်မြေထောင်နေတော့လေမရွေရနိုင်တော့ပါထိုခါတွင်မှရည်ရွယ်၍ပြောင်းကြီးထိပ်ပင်ဖိုးဖိုးကြီးကိုချိန်ရွယ်ပြက်ခတ်ခါလက်စသိမ်းလိုက်ရပါတော့တယ်ပြောင်းနဲ့ပြက်ကွင်းပြဒနာတောကောင်ကြီးများတွင်စင်မလွယ်လင်းကြီးမစုံမှာပြောင်းတော်တော်များပင်ဖြစ်ပါတယ်ကြံ့ကြီးများသည်ပင်အရက်၆ပေထက်အလွန်မြင့်ငယ်တယ်ပြောင်းမှမူကျွန်တော်ကိုယ်တိုင်ရာဘူးသည်နဲ့ရှစ်လက်ခွာပြားမှလက်ပြင်ကြောရိုးထီကိုခုနပေခွဲတိတိရှိနေပြီတဲ့ကြောရိုးလေတွင်မောက်ထနေသောဘိုးချုပ်ယူသို့မဟုတ်စက်မောက်ယူထီဆိုလျင်ရှစ်ပေကံရှိပေမည်
ီများကြီးမားသောတရဝါကြီးများကိုတစ်ချက်နှင့်အပိုင်လက်ဆိုင်ရန်မြည်သည့်ပြုတ်ကွင်းကိုရွေးရမည်နည်းဟုသောပြဿနာဟာမုတ်ဆိုးများတွင်ပေါ်လေးပေါ်ထားရှိပါသည်။ဒေါကောင်များ၏ရေပုံရပြုတ်ကွင်းပြဿနာကိုအိန္ဒိယတွင်ကျေတွင်တင်ပြနေပါကဆာရှိသောဖြစ်၍ပြောင်းတမျိုးတဲ့အတွက်သာကျွန်တော်၏ကိုယ်တွင်ပြောင်းပြစ်ခံတစ်ခုနှင့်ဆက်ဆက်ဖော်ပြပေးသွားပါမည်။တရဝါတိုင်း၏အဓိကသေဝင်မှာအုံနောက်နှင့်နှလုံးသားတို့ဖြစ်ပါသည်။၎င်းနေရာများကိုသာထထိမိမိမှန်လိုက်ရလျင်မြင်မြပင်တင်းငယ်သောကြည်စံနှင့်ထိစေကောင်းမှုတစ်ဆက်တည်းနှင့်နေရာတွင်ပင်ဘုံငနယ်လဲကျမသွားတဲ့တတဝါဟု၍မရှိပေ။ပြောင်မှလည်းထူတတဝါများထဲမှတတဝါတကောင်သာဖြစ်သည်အားရော့စွာပြောင်ကိုပြစ်လျင်အုံနောက်နှင့်နှလုံးတစ်ခုခုကိုမိမိရရထိအောင်မှန်အောင်ပြစ်နိုင်မှုအရေးကြီးလာပေတယ်။ကျွန်တော်ကမူထူပြစ်ကွင်းတစ်ခုတွင်အုံနောက်ကိုပို၍သဘောကျတယ်။ဤနေရာ၌ကျွန်တော်ဟာမုတ်ဆိုးချို့နဲ့သဘောချင်းကွဲလဲမိမှန်မြင်ဖြစ်ပါတယ်။အချို့မုတ်ဆိုးများနဲ့တောသူတောင်သားအများစုကြီးမှာပြောင်းရင်ဥကောင်းထိပ်ပြင်းအားအလွန်မာကျောသောကြောင့်ကြီးစံမတို့နိုင်ပေချော်သွားသည်သာဖြစ်သည့်ပြောင်းကိုထိထိတဲမှမပြေရဟုတထိချာယူဆထားတတ်ကြပေတယ်။ထိုသူများ၏ယူဆမှာကျွန်တော်လက်တွေ့မှရသောသင်ခန်းစာများနဲ့ဖြောင်းဖြောင်းကြီးစံကျင်နေပေတယ်။ကျွန်တော်ကြိုက်ဆုံးသောပြောင်းရင်ပြုတ်ကွင်းမှာထိထိတဲကိုမိမိရဲ့ရာချင်း၍ပြည့်ရခြင်းပင်ဖြစ်ပါれ။ဤချက်ကိုစာဖတ်သူတို့ပို၍ရှင်းလင်းသွားစေရန်လက်တွေ့ပြောင်ပြစ်ခံသူမရောက်မီကပင်ကြိုတင်ရှင်းလင်းပါအောင်မည်။ပြောင်ဟာအခြားသရဝါများနဲ့မတူအသင်းနှလုံးတည်နေပုံမှာကွဲပြားခြားနာတယ်။စင်ဤအသင်းနှလုံးတည်နေပုံကွဲပြားခြားနာမှုကိုလည်းအလင်းတင်သောအခါဖော်ပြပေးပါမည်။ပြောင်မှလွဲ၍အခြားသရဝါများ၏ကြောပြင်ဟာကြောရိုးမှစီနှင့်မကွာပဲကလေးရှိကြတယ်။ထို့ကြောင့်၎င်းတို့၏ကြောပြင်နှင့်ဝမ်းပိုက်လေတဲ့ရှေ့လက်၏နောက်လေးလက်မခန့်တွင်ထိမှန်သောပါကအသေးသို့မဟုတ်နှလုံးကိုထိမှန်မှုများလေတဲ့ဗေးတဲ့တဲကပြက်ခတ်ပါလျင်နှလုံးကိုဓာတ်ရိုက်ထိမှန်မိမှတေချာသလောက်ဖြစ်ပါတယ်အကယ်၍လွဲချော်သွားသည့်တိုင်အောင်လဲတကောင်လုံးလို့အောင်မလွဲချော်လျင်ထုတ်ထိချက်မှန်ချက်မှာသရဝါတုတ်ကနေလဲကျမသွားစေသည့်တိုင်အောင်တတ်တာမီတော့မဟုတ်ပါဘီနောက်ထပ်ဆင်းရွေပြည့်ရန်လွယ်ကူသွားမည်မှာမုတ်ချဖြစ်ပါတယ်ပြောင်ဖို့ကဤသို့မဟုတ်ပေပြောင်ဤကြောပြင်တွင်ကြောမကြီးမှငါးစုတော်များကဲ့သို့အထက်သို့ကားတက်နေသောဘိုးချက်ယိုသို့မဟုတ်စက်မောက်ယိုများရှိကြသည်ထိုဘိုးချက်ယိုသို့မဟုတ်စက်မောက်ယိုများကိုရစ်ပတ်ဖုံလွန်ဖွဲ့စည်းထားသောအသားဆိုင်များ၏ဒုရေမြင်မှမှုမှပြောင်ကြီးလင်ကြီးသလိုပင်ကြီးကျယ်လာပေတယ်အလွန်ကြီးသောပြောင်ဤသို့များတွင်တပီတော်သောဘိုးချက်ယိုများရှိတတ်ကြပြီ၎င်းတို့ကိုရစ်ပတ်ဖုံလွန်ဖွဲ့စည်းထားသောအသားဆိုင်များမှလည်းပိတ်သာတရားခန့်ပင်ရှိကြတယ်သူဖြစ်ရာအပေါ်ရန်မျက်မြင်အဖြစ်ကြောပြင်းနဲ့ဝမ်းပိုက်လေကိုမှန်းလိုက်ရင်အသေးနှလုံး၏ပေါ်ကိုရှောင်းနေမိမှတေကြတယ်သူများသာမကပြောင်းဤနှလုံးတည်နေပုံမှာအခြားသရဝါများထက်နည်းငယ်ပို၍ရှေးပိုင်းကျနေပေတယ်သူဖြစ်ရာအခြားသရဝါများကဲ့သို့လေနောက်ပိုင်းကိုချိန်ရွေးပြလျင်မှန်ချက်မှာနှလုံး၏ပေါ်နှင့်နောက်ဖက်ကကြကြတွင်ထိမှန်မိမှမုတ်ချဖြစ်တယ်။သူကြောင့်ပြောင်းကိုဘေးရတဲ့ကဖြစ်ရလျင်ရှေးလက်တန်တောင်စစ်တဲ့ဤနောက်မှကပ်၍ဝင်အောင်ပြနိုင်မှနှလုံးကိုဓာတ်ရိုက်ထိမှန်ပြီးနေရာတွင်လဲကျမိဖြစ်ပေတယ်။သူတိုင်အောင်မိမိပြည်သည့်ဘက်ကရှေးလက်သည့်ရှေ့ကိုလှမ်းထားသလိုနောက်တွင်ကျင်းနေသလိုဟုသောပြဿနာကရှိနေပေသေးတယ်။ဤသို့မိမိကြိုက်သလိုပြက်ကွင်းကိုရှင်းရှင်းကြီးမြင်အောင်ကြည့်ပြီးမှစိတ်ကြိုက်ပြစ်နိုင်ရန်ပြောင်းကမိမိအားအစိမ်ပေးဖို့ဆိုသည်မှာအတော်ဖြစ်နိုင်ခဲ့သောကိစ္စတရလည်းဖြစ်ပေသေးတယ်။ရှားတိုင်းသည်အခွင့်အရေးယူကနှလုံးကိုမှန်းဆပြစ်ခတ်၍လွဲချော်သွားပါလိမ့်မူ။ပြောင်းဟာအခြားသရဝါများနဲ့မတူပါဘဲကိုယ်ကာယဒုက္ခကြီးမားသလောက်ခွန်အားပလနှင့်ခန္ဓာရင်းကလည်းကြီးမားလာပြီတဲ့။စိတ်ကလည်းစင်များထက်အစာများစွာရိုင်းဆိုင်ကျန်းလာသည်ဖြစ်ရာပြက်ခတ်သောမုတ်ဆိုးများအတွက်မှအန္တရာယ်မသေးလာပေ။အခြားပြက်ကွင်းဖြစ်တဲ့အုံနောက်မှာလည်းအခြားသရဝါများနဲ့ကွဲပြားခြားနာနေပြန်နဲ့အခြားသရဝါများ၏အုံနောက်ပြက်ကွင်းမှာတေးငယ်တဲ့တည်ငြိမ်ရွလည်းမနေအမြဲတမ်းလှုပ်ရှားနေတတ်တယ်။ပြောင်ဤအုံနောက်မှာမူကြီးမား၍လှုပ်ရှားမှုနေတယ်။ထို့ကြောင့်အုံနောက်ကိုထိမှန်အောင်ပြည့်ရန်အခြားသရဝါများထက်ပို၍လွယ်ကူတယ်။အိန္ဒိယ၌အုံနောက်ကိုထိမှန်ရန်ဘယ်နေရာကပြည့်သွင်းရမည်နည်းဟုသောပြဿနာကလည်းရှိပြန်သေးတယ်။ဘေးလိုက်ပြစ်မိလို့နောက်ကပြစ်မိလို့ရှေ့တဲ့ကပင်ပြစ်မိလို့ဘေးလိုက်ပြစ်ရင်ပြစ်ကွင်းကျင်းနေတယ်တည်ငြိမ်မှုလည်းပိုရွေနေတယ်သူကြောင့်ဥကောင်းကို
လွဲချော်သွားသည်ကများတတ်ပေတယ်။နောက်ကပြည်လင်လဲတုတ်ခိုင်သောလေတန်းကြီးကခံ၍ပို့ပြီးတော့ခတ်ပေတယ်။အထက်စီးယူ၍ပြခတ်ပြန်လင်လဲအောက်ကျပြီးပါဇက်တွင်းမှဖောက်ထွက်သွားခြင်းနဲ့အပေါ်ရောက်ကဥက္ကွန်ယူကိုရှက်မှန်သည်ကသာများပေတယ်။ရှီတဲလဲကဆိုလိမ်မူကပြကွင်းသည်အလွန်ကြီးမာလာတယ်။တပေးပက်လဲအတွင်းမှန်မှာကလုံးဝအသက်ထွက်မသွားသည့်တိုင်အောင်တုံကနေတော့လဲကျသွားမိမှာမုတ်ချအေကံဖြစ်တယ်။ပူရွေးလဲတင်းငိမ့်နေနမ်းမောင်နေသောနောက်ခံကြီးတွင်မျက်ခုံးထပ်မှဥကြုံနှောင်းချောင်းရောက်ရှိသည့်တောင်ဖြူဖွေးနေသောထိပ်ပြကွင်းကြီးအားတနက်ပြကွင်းမှာပြတ်မှတ်ခဲ့သူပင်ပြတ်သားရှင်းလင်းနေတယ်။ထို့ကြောင့်ပြောင်းကိုထိတဲ့တဲ့ကပြချင်းသည့်အုံနောက်ကိုထိမှန်အောင်ပြခန့်ရန်အလွယ်ကူဆုံးဖြစ်တယ်။အုံနောက်ကိုတက်တက်မထိမှန်မဲအနှင်းငယ်လွဲချော်သွားစေအောင်သောဦးကောင်းတို့တနေရာကိုထိမှန်မိမှာမလွယ်ဖြစ်တယ်။အုံနောက်ကိုမထိမှန်၍မလဲစေကားမူရှစ်တဲကဦးကောင်းတနေရာကိုထိမှန်ထားသောပြောင်းဝါလူကိုအနေရပြုနိုင်ရန်ဝေးစွာမျက်နှာကိုပင်လူဘက်သို့လှည့်ဝင်တော်မူမဟုတ်ပေ။ထို့ကြောင့်ကျွန်တော်သည်ပြောင်းကိုထိတဲ့ကပြည့်ရန်ကိုသာပရမစူးစားလေရှိတယ်။ထို့ပြကွင်းကိုမရမှအခြားပြကွင်းများကိုပြခတ်လေရှိပါသည်။ကြီးချော်သည်ဆိုသောစကားမှမူရှုံနှန်းစကားသာဖြစ်ပါသည်။ပြောင်းဟာအခြားတတဝါများကဲ့သို့အသွေးအသားရိုးရိုးဖြင့်တိဆောက်ထားသောတတဝါပင်ဖြစ်ပါသည်။သို့ဖြစ်ရာအခြားတတဝါများ၏အရိုးသားများကိုဖောက်ထွင်းနိုင်သောကြည်စံဟာအဘယ်အကြောင်းကြောင့်ပြောင်း၏ထိပ်ပင်ရိုးကိုမဖောက်ထွင်းနိုင်ရမည်နည်းပြောင်း၏ဥယိုကွန်ဟာမာကျောလာသည်ဆိုသောစကားမှလည်းရောယမ်းမှန်းစာပြောကြခြင်းသာဖြစ်ပါသည်။အရိုးကရိုးတွင်အမှားဆုံးရိုးများမှာလူရိုးနှင့်ဆင်ရိုးများသာဖြစ်ပါသည်။ဖောက်ထွင်းရာကြီးမားသောတောပြည့်တနကြီးများကိုမဆိုထားပြီးပွိုင်30ဘူရန်ပေါက်ကွယ်ရာအလွန်နေသောကာပိုင်တနက်ကလေးများပွိုင်303စစ်သုံးရိုင်ဖယ်များနဲ့ပြောင်းရင်ထစ်တဲ့ဥက္ကွန်ယူကိုဖောက်ခွဲကာအုံနောက်ကိုထိမှန်စေခြင်းဖြင့်ကျွန်တော်ကိုယ်တိုင်အောင်နိုင်ခဲ့ရဘူးသောပြောင်းရည်အတွက်မှမနေတော့ပေ။အညာဒေသအရာဝတီမြို့တကောင်းနယ်တွင်ကျွန်တော်နေစဉ်ကဖြစ်ပါတယ်။ပူပြင်းသောတပေါင်းလာရသည်ဖြစ်တော်လဲညကမိုးရွာထားသည်ဖြင့်ကောင်းစွာအိပ်ပျော်ခဲ့တယ်။ညကအေးအေးဝါခဲ့ဖြစ်လေနည်းနည်းလင်းအားကြီးတွင်အိယာမနှိုးခဲ့တယ်။ကျွန်တော်စကန်းချထားတဲ့နေရာတက်ခုတ်သမားပေါင်း30ခန်းရှိတဲ့ဒေါ်မကြီးတက်ခုတ်စကန်းဖြစ်ရာတက်ခုတ်သမားများလည်းအားလုံးနှိုး၍နေကြပြီ။အချို့ဆိုလျင်တစ်တိုက်ကျွဲလဲများဖြင့်တောထဲကိုဝင်သွားကြပြီဖြစ်ပေတယ်။ညကမိုးသည်ကျွန်တော်တို့မိုးဆိုးများအတွက်ရွှေမိုးငွေမိုးပင်ဖြစ်တော်တယ်။မိုးနှူးနေသောမြေပြော့တွင်တားကောင်များ၏ခြေရာများကိုလွယ်တကူခံယူရရှိနိုင်တယ်။မိမိလောင်မဲ့ကြံရှိနေသည့်တိရွဲ့ဆောင်များပေါ်တွင်ခြေတံမကြောင်အလွယ်တကူရှောက်သွားနိုင်မည်လည်းဖြစ်တယ်။မိုးကြောင့်တာကောင်ကြီးများကလည်းမြို့တူက၎င်းတို့၏ခြေရာများကိုနေရာနှံ့ထားခဲ့ပြီး၎င်းတို့ရှိရာသို့ကျွန်တော်တို့အားကောင်းစွာလမ်းညွှန်နေပြီဖြစ်ပေတယ်။ကျွန်တော်အနေနဲ့ထိုနယ်သို့ရောက်လာသည်မှာမကြသေးသဖြင့်ထိုနယ်တွင်ပြောင်းတကောင်ကိုပြလဲခြင်းပင်မပြုရသေးပေ။ထို့ကြောင့်ဤကဲ့သို့သောခွင်ကောင်းကိုလက်လွတ်မခံဘဲထိုနေ့ဖို့ပြောင်းတကောင်ကိုမရရလက်မြည်ဟုဆုံးဖြတ်လိုက်ပါတယ်။ထမင်းကြော်နဲ့တဖေးကြံစားတော့ပြီးလူနှစ်ယောက်စာထမင်းထုတ်ခိုင်းတယ်။တပည့်တယောက်အားနှလုံးမြူးတစ်လက်ဖြင့်စကန်းနီးနားတွင်ဟင်းလျာရှာခိုင်းလိုက်ပြီးယနေ့ဖို့ပြောင်းမရလျင်ပြန်လာမည်မဟုတ်ကြောင်းပြောကြကလမ်းပြဖြင့်တစ်ခုသမားများထဲမှကိုအောင်သိန်းဆိုသူကိုခေါ်၍စကန်းမှထွာလာခဲ့တယ်။ကျွန်တော်ကင်ဆွဲခဲ့သည့်တနက်မှာ .405 ဘိုဝစ်ချစတာရိုက်ဖယ်တနက်အိုကြီးနဲ့ခဲဘူးတက်ကြီးစံ20သာဖြစ်ပါတယ်ကိုအောင်သိန်းဟာထမင်းတို့နဲ့စည်ရဘူးကိုလွယ်ကနောက်မှလိုက်လာတယ်ကျွန်တော်တို့လည်းမိုးရွာလျင်ဆိုင်နဲ့ပြောင်းများမြူးတူးလေးရှိသောဒေါ်မကြီးကြာကြီးဟူသောတောကိုထွက်လာခဲ့ကြတယ်တပေါင်းလားဖြစ်သည်မို့တန်တဟတ်တနခါနဲ့ဝါပင်များမှာအရွက်မရှိပဲရိုးတန်ကြကြဲနဲ့ဖြစ်နေတယ်အောက်ခြေတွင်လည်းတောမီလောင်လာသဖြင့်လုံးဝရှင်းလင်းနေကမြေသားများပင်ပေါ်နေတယ်ထို့ကြောင့်တားကောင်ချီရများကိုရှိသူလမ်းရွေ့ကြည့်ရင်ခတ်တွတ်ပင်ရှောက်နိုင်ခဲ့ပါတယ်ရှေ့ဘက်တောင်တန်းကြီးပေါ်သို့နေလုံးပေါ်လာသောခါရီမူကြာကြီးတော်လဲနှံ့သွားပြီးရှင်းနိုင်လဲထိုးခဲ့ပြီးကြီးများဆက်များဝက်များဤချီယာမမလွေ၍ဆိုင်ချီယာပြောင်ချီယာများကိုမူဗမာမှာမတွေ့ရသေးပေဘယ်တော့မလဲဟုသောအိဗေနှင့်ကိုအောင်သိန်းအားလက်ကြည့်လိုက်ရာကိုအောင်သိန်းကပေါ့ရင်တောင်ဘက်ကိုတောမယ်ဆရာကြီးဟုပါဇက်ကလဲလေသန်နဲ့ပြောလက်ကလဲလက်ရာဘက်တောင်ချီရင်မှာတောမမိုက်စီကိုတွားရင်ညှုံပြနေပါလေ။ချောင်းချောင်းငယ်တစ်ခုကိုဖြတ်၍ကြော်လိုက်သည်နှင့်တောချီနေမှာလုံးဝပြောင်းလဲသွားပါလေ။စ
สัญญาดีสิ่งหลังสูบยืนนี้ดอกเช้าข้าเนี่ยจันทร์สาบิมยาทุเรศว่าเป่าเนี่ยดอกยังสันเนี่ยตัวเรื่องกูเวียนไม่เลยตาพี่นี่บาร์เลยจีจาร์ฮัดดอกตีเวชามยามาเลยมีมีเราเมื่อเชื่อมีมีกูทุเรศนี่บาร์เลยว่าเดียกันตัวมีเลยเมื่อสิ่งเชียร์มีกูดูยาบาร์เลยสิ่งเชียร์ดูดีเนี่ยกูอันดีมาหน้าตรงตัวบาร์เลยกูอันดีมาจ้ากูหลานเนี่ยตาเนี่ยเป็นยินสัยได้ใครเยอะดูพี่ตัวเลยเส้นเนี่ยเปียงกูมู เชียร์มีอย่างเพี้ยวิ่งอาชอบมีเรื่องตัวพี่เด้จันทร์ก็เปียงอยู่มันจะวันไหนบ้างตุนก็ไม่รับบ้าหูอาปีเลยยาบาร์เลยตีวิชาปูทุลาดอนยามยาร์เลยเส้นเชียร์มีอาเปียวตัวก็ยิสุรฮัดอ๋อตีวิชาวมีอาบ่เรื่องควายอาขวานวายกุ้งเวียมีอาไม่ใช่มีชายาเทนี่เลยตุยยาบาร์เลยจันทร์ก็ทุกเชียร์มีอากูเรียนอยู่ทุกปีเลยยากูอันดีก็สั่งสั่งหูเรื่องเล็กเพี้ยวไม่ใช่ลูกค้าวันตาอายาสวาเปียวบาร์เลย ตัวพี่เสียจริงดีกว่าพี่เจนอาพี่บาร์เลยแม่มาทุกเชียร์รู้ว่าสายน้องพี่น้องคุยใจอยู่มีอะไรดีบ้างสภาพจิตเชียร์มีอะไรพี่นายมีเลยยี่สิบยี่รุ่นมีอบาทว่าพี่ตีวัดชาวมีอาเก่งเสียงอ่ะมีท่าปนีโดนี่อะไรคู่ยาวลาดูค่ะเชียร์มีอะไรทีนี้ชาวจีตัวยาวเลยสายมันบุกงานเลยพี่เชียร์รู้ยังสายเชียร์ได้บุกยอในนี้เลยวายเนี่ยจีเลยจีเลยข้ากันเลยมันเบียบุเลยมาขวานี่เลย จนก็เปล่าอย่างกูอันนี้มาไม่น่าเปล่าตัวบาร์เลยก็ยังไม่ใช่บ่าวอ่ะกูรู้จนนี้ก็เลยเขว่าตัวการนี้ก็ขั้วอะไรเขว่าตอนนั้นใจตั้งเป็นโบตันนี่รับบ่าวอ่ะพี่มาเขาไม่ยังยืมบีโร่ไล่ลาบาร์เลยพี่เอามาเชียงเงินคู่เดียวมันอยู่ชีตเอาตัวเหนี่ยชีมีน้องนี่จะตัวยาบาร์เลยมวยอาบิซาพี่เอาหน้าไล่ยาดีมาเลยกูนี่บาร์เลยมีพี่เอาเรื่องเชียร์มีกุญไลเทน่าปนียา อภิเษกหลังนั้นที่ชินีสีบาลีเชียร์มีมาเชียร์มาทัวร์อยู่ตรงจีดูอุติตัวบาลีแต่พันตรงโมตัวบีเป้าไอตรงนั้นก็จะเอาข้อต่อในนี้จะตรงนั้นคู่มาตรงเบกูพิจารณาตัวบาลีก็จะให้ด้วยว่าเป็นมีจะดูตัวเองแล้วก็นึกว่ามาทัวร์ต่อสีมีเนี่ยมุ่ยมีว่าเป็นมีเรื่องก็อยู่จังเกิดอยู่ตัวบาลีสุชาติยันต์ต่อพี่เอาเนี่ยมีมาเลย นักข่าวเรียนรู้ตัวเองลาบาร์เลยพี่เอามาเรื่องนี้ก็เนี่ยดีลักษณะมีอะไรเป็นพิเศษนอกจากพี่เล็กเขยหูปัจจุบันตาลูกค้าเรียนเรื่องเล็บเพี้ยก็ยังต้องยังเปลี่ยนไปจนกระทั่งพี่ยิ่งสว่างเส้นในตัวบาร์เลยโดยเฉพาะพี่สิบปีนั้นเชื่อว่าสิ่งเหล่านี้จะมาจนกระทั่งพี่จะต้องเรียนรู้เลยตอนเด็กๆก็สามสิบเอ็ดเลยมือสุดาดอจะดูมีอะไรนี่ตอนมาเสียงเรื่องพนันอีจะบังความมา ที่ก็รู้ว่ามีอะไรไปช่วยในวารุ่นแต่นั่นก็ไม่คงเรื่องเลยเลยนะพ่อพี่ตัวเป็นมีอะไรกันด้วยสัญญาเลยแต่ยังลงจมูกเราไม่อะไรบ้างตัวเนี่ยมีเพียงตัวเดียวเท่าไม่เนี่ยตัวจันทร์จะโดนจิ้วตัวยาเลยจันทร์จะโดนมาอ่ะพ่อมาไม่มองนิ่งมากเอาเชื่อเลยตากล้องหลังเลี้ยงมาบ้างจันทร์จะกันจันทร์จะยังมีเพียงไปในวารุ่นพี่เอาเนี่ยตัวเดียวเลยก็ยืดตัวยาเราไม่พี่ไปเลย เสียบยาเท่าอยู่จีไรไปกูสั่งจีไรงูจีไรทันจีไรน้าเท่าไรเนี่ยพี่เบี้ยพี่ยังเชียร์มีอะไรเนี่ยอยู่ไรเขวาร์เลยพี่ยังมีมานี่ก็เนี่ยมีแม่เมียพี่เบี้ยดีจันโอตั้งโมมาเส้นละเซงอ่ะแต่จ้าร้ายดาเนี่ยนี่จีนพี่อาเบี้ยมีมีแค่ตันนี่แค่ตันแต่ชุดนั้นลงมาไม่ใจอาเบี้ยเสียดเดวาร์ได้แค่กว่าโชคดีดอจันทร์อาเบี้ยมีจารุงอ่ะพี่ยังก็อินดีดแรงหูเสียดเรื่อง แต่เนี่ยพี่เพื่อดูสิเลยยาโรเลยจนที่อาตาจะอยู่ตั้งแต่กูเต็มปีงาจีนี่มีเลยพามาไม่ชูจ้าลูกสาวมึงเลยมั้งสิพาดามาเลยมั้งจ้าตัวตัวปูมูตีชาลีลามีหูพี่เนี่ยจ้าทันวีจีเลยยะตัวโอเน่รอลงสุญญ์ตัวอ๋อตัวกูดูวีพี่เอามีพระบิดาดีดานะจ้าเลยยาโรเลยพี่ชายตัวดีพี่เอามีมันเอากูไล่จี้ยะแล้วเว็บไปดูตะกอนเนี่ยขวัญตัวตัว ที่อาจจะมาอาชาที่อาจจะจีบีพี่เลี้ยงพี่เว่ขึ้นมาเหมือนตัวท่าดีอยู่ด้วยยาบาร์เลยทุนยามากูอันเดงูสาวเนี่ยวีมีลาโซคาทุกที่ยากูเรียนอยู่ทุกปีดีที่ยากาจีเลจีเลยแล้วตัวอะไรเนี่ยไม่ใช่บุตุนเอาไปไล่จ้าจูฮูพี่ก้าทุกที่ยานักกูสไลจ้าบาร์เลยทุกที่ยามาเลี้ยงไปกูชูก้าต้องยาร์คูกูตัดตัวบาร์เลยก็จ้าที่ตัวยาโตคาพี่เอาไอ้ยาเด็กคูด้วยยาบาร์เลยโอเคอะก็ไม่บุตุนก็ตัวรู้จีดก็อ่อมยา
kuang tinga, lidah ni biasa biasa naga, kau ni lay bare. Watak kan we, ayat kuat tu jenis je. Tangtai dapat zau, warore mahogane, pihwal lado, memeh terawaji u tu ya warore. Cenole, tenaga mau deh mi cenai bare. Piang jia le, mateng adpi, lagangi, ayat hamba ku, piang bi mi deran sibi, cenolu ku mendo ka. เจ้าดงจีมีกูกลับไปอยู่ทวีเอ็นจูซาบาร์โร่เจ้าดงจีมีมาเสบีสังหารไปกันสิจ้าอย่าพิคเฮียมเลือกกูพิบาร์เร่ทุกเจ้าเจ้าดงจีโร่เนี่ยเดินพิคกูเรียนจะกังกูมาอยู่ในโนเบที่เลียนพิโอหูตัวตัวเนี่ยทูบีพิยาบาร์โร่เร่เปียงจีมาต้าอูกูเสียงพิตัวบาร์เร่เปียงพิตัวใหญ่หลังเช้าลูนับพักกูตุยมีอาเป็นทัดตัวจีเชียร์มีมีเนี่ยตุยกูมีอาจ้าเกจินซาดีรูกูตุยยาบาร์เร่นั่นใช่ลูกมันเนี่ยเปียอ่ะมีคนเนี่ยตุยกูสู้ตุยเปีย ปั้นทว่าจ้าวันไปสิบยันที่จะตัวไปกองทัพก็ไปบ้าเลยยาจันทร์เขาวิ่งก็ไล่เข้ามาไหมทุกตัวตรงยีเน่กองทัพก็เปลี่ยวบาร์โร่เลยตัวจังได้ขัดตัวไล่เขียาสิ่งใดนักแสดงกว่าเรื่องเล่นนี้ตัวแต่เป็นจีบีมาเปลี่ยวจีก็พิองเนี่ยทายอะไรบีจันทร์ว่าไต่ดอมไม่หันพี่ทายได้ยินเสียงอะไรดีกว่าตัวยาบาร์โร่เลยจันทร์นี่เนี่ยอีพีก็จุดเด่น ยังไม่มีเพียงเดียวเพียงจีทีเดียวสิ่งไม่ยุ่ยทุบีพี่ไล่บาร์โร่เพียงจีอุกงาหน้าดูแลยุ่ยไปดูใจตัวก็ทวีตัวเปลี่ยนบาร์โร่เพียงจีมาดูที่ไหนตัวบาบีใครที่อยากเห็นยุ่ยเปลี่ยนหุ่นนี่เปลี่ยนบาร์เร่ตัวจันโอ้าที่ใดไม่ได้รู้บ้าจันโอ้ไม่ยามีอะไรทวีปีบาร์โร่ใครที่อยากเปลี่ยนไล่เวลาทวีไล่เนี่ยนี่ดูมีลาบาร์โร่ ตัวเนี่ยตัวเปล่าจ้วยก็เป็นไซโดกูยาวแค่บีเอาก็ตีว่าชาวเมืองกันเลยเนี่ยมีดีเนี่ยเปลี่ยนเลยชาวตัวก็อาจจะเป็นมูมีลาจ้าบีบีอีดันสูเลยเปล่าหน้ากูน้ำมาไล่มองดูพี่วีเนี่ยรู้มีกวางเลยสกันเปล่าคุยกับเขาเปล่าลูกกูรู้ว่าพี่นายติดตัวเปล่าคุยกับรู้ว่าพี่นายมั้วคุยกับวันนั้นตอนนั้นเนี่ยหุ่นพี่ยังพี่เด้กวางเดียวลูกชายอ่ะคุยเสร็จก็มีเนี่ย ยันนี่ลีน่ากันจ้ามาเปียงเอาละเลยคุยมีมาเปียงนั่นเนี่ยตัวนั้นอยากเรียกทุเรศตัวจ้าบีใครที่อยากเรียนตัวว่าเนี่ยวันเขาเนี่ยจะเรียกตามเรามีกูสุญญ์จ้าใจอะไรคุยเอาแต่ใจอะไรลุงมีปีเลยตัวจ้าอยากเปียงนามาคุยมีปีเลยยังกูคือยุสันนี่ตัวบีลุงมีกูมีงาทบีเปียมาเลยอารมณ์ไรจ้าเนี่ยจันทร์เดียวเรียกไรเปียไหมคุยนักว่าไรลุงมีกูปีกับเป้าเวียมาเปียไหมจันทร์ก็เปียวบี คุยได้ไหมใจอาศิโตพี่เลยตัวว่าเลยวิธีเจนเวนี่ตัวยาวดีเนี่ยบีมาเป้าเวลาอยากเปลี่ยนจีมาจันโอเน่พี่เลยจะเลี้ยตัวยาวว่าเลยชิลเล่ร้องเสียงนักเกย์พี่เลยอยากทบีตัวเปลี่ยนมาเลยแต่เดี๋ยวชิลเล่มูเปลี่ยนอีน้องไปดูเนี่ยยังยังนี่พี่น่ารู้ตัวพี่เปลี่ยนมาเลยเชนี่ได้ไหมพี่เปลี่ยนมาเลยสรุปว่าชิลเล่มูจีจันเล่ชาวดาวกงเอวีนี่ก็เลยวิ่งลุยพี่ยาสักกูเนี่ยยังเทรนอะไรเด้ จะจีเที่ยวจะได้ไปมาพี่ดอมีหูไปพี่ลายบีพี่องจีพี่เรื่องก็เลยเช่าชีนี่ดีแต่ไม่เปลี่ยนเดี๋ยวสาวใจนี่ลายบาร์เลยงั้นไม่แค่จะมาพี่องจีอาคุยมีอะไรอย่ามาเมียนักว่าก็คู่จีดีจีเล็บจีชูลาบาร์เลยทั้งเช่นแต่ละมังอุดเดียวไปเข้าหน่วยทาร่าก็ใช้หน้าดอจะน้อยไปกูอุกงเลยบีเที่ยวได้ลาดีเนี่ยไม่รู้นั่นเราอินเทอร์พี่กูเลยเที่ยวกูไม่มีอะไรจะเชื่อ เผาชาเลยยาเผาจีมาเผาเงินวิจารณ์ตัวยาตัวดูคลิปยามาเล่าในโนเบอแต่ทว่าว่ารอเลยเผาจียาเผาเยอะจีดูค่ะประมาณนั้นจะมาแต่เช้าสกุลชิมว่าเผาสีได้เลยนอกจากนั้นเองเราเป็นเจ้าตัวเบอสายงูดาพ่อคุยกันเลยแต่เดี๋ยวจะมาเลยแบบไม่รู้ออกมาเกี่ยวกับวิบีไม่อยู่ในช่องลงหัวชัวร์เลยเป็นมาทว่าว่าเลยสรุปว่าจะมา สิ่งแรกเป็นเราจะนำมาเก็บไว้ในหลงกุศลมาแม่นาเร่เด็กกูชิมว่าพิเศษอะไรพิเศษมาจะมาในยังอุปยุยชิมแม่นาเร่แต่จะมาจะมาที่เดิมมาเวงาเอาหน้าดูหลงกูมวยน้อยเลยแรงยูรุ่งเขวุ่นเลยตุยยาบาร์โร่จันทร์ดีละกูดีละก็แต่ลิ้นจะวุ่นจีแต่หนูมีหนูพี่เด้อเจ้างาบีชาวละมาคันชีบีแต่มาเต้าเดนอโกลงกูบอกเนี่ยตัวเป็น มูซูยูเป่าในตัวพี่เด้อแต่เล่นๆน่ารำบ่บ่ยังลงจุดอยู่ยังคงไม่ถึงจุดนี้ยังมาเลยไม่ขี้ลาบีมูซูยูเป่าในตัวเราไม่ไล่ที่วาดนาเลยปาลาเลยตัวโตกูดีละมา
มูสูแกมไล่ดูดูเพียบเลยเจ้าสาวสาวจักรวาลจ้าทวีทุกจ้าตัวยาวเพียบแค่ยันนั่นลมยุติแล้วเนี่ยลอยได้พยองไงโมเรนก็โดนนี่ตัวจะมาเป็นแมงแข่งอ่ะชาวเมียงเชิงกันแค่เด็กแค่เป็นแมงจวบเพียบแค่ยี่ที่แมงมีเอาจ้าลาตัวจักรจันรูมาซาลายาบ้าวายองก็สาวยี่ชาวนี่ตัวโตจังเงาตะกงอ่ะกูดีลาพี่ยี่จ้าลาตัวจักรตะชีเร่ตัวพี่ทวีจะมากูบ้าส่งยาบารอเร่ ทั้งอยู่ดอนั่งลงอยู่ด้านในสายวิบเฮ้เฮ้หัวก้าชาวเลนต์ยังกูใจอยู่จันรู้อารมณ์ทัดจีนี่จ้าเร่นั่งลงอยู่ท่านยังมอจีปันยี่เป็นอะไรกูดีลากูตัวยาอยู่สูงยิ่งจีจ้าไว้ไม่จ้าเร่กูดีลากาพี่เบียกูโม่ให้ผู้รันนี่เดจามาพี่เบียชาเร่ถ้าเกิดยุ่งมาเลยจอมยาลูกให้จ้าตัวละเวกูดีลากาสก้าส่งตัวไล่ดีเน่จันรู้อารมณ์ว่างเน่พูดจ้าตัวจ้าลีรอเร่ พ่อมาเลยพี่ว่ากูดีแล้วยาถ้าข้ามาไม่อยากอุดรนะเชื่อบีรอพี่ว่าพี่ว่าพี่นี่แหละเดี๋ยวตัวดูกาอุ้งเหยื่อจีนี่อยู่แนวไหนเด้กูดีแล้วขมยาไม่น่าจีเจ้าตัวกาไม่ลงจีมาพี่อยู่ด้านจีนี่ใช่ไหมป้าพี่พี่ว่าไม่มีมติพี่ในบุญยาเลยถ้าเกิดแบบจะนอนไม่ได้เด้จังว่าจังเป็นจีจีเว้ยช่วยอะไรก็จะดูแลสวยอะไรดีกว่าจีเว้ยกูดีแล้วเนี่ยป้าตัวเขาคลิ้งเงาดูกาเหงาตัดดีขังกากูดีแล้วเกลียดพี่ กูดีละตัดตัวชาเร่ขมยาจังอุบัติเหตุสลายไปเลยบ่เบียจันโอกาอามรูอามยานเนี่ยเปลี่ยนมีเดฮิฮิฉันเอาการเราได้จุดว่าร่าเบียกูดีละก็พยองพี่พี่เนี่ยพยองพี่ว่ารอเร่ทั้งสิ้นนี่เลยนั่นลมยุ่งสวยอยู่นั่นนี่จังหนึ่งกูดีละที่อยากทัดว่าเร่นี่โมเมนต์เว้นเว้นกูดีละทัดว่ายาโตเบสีมาตั้งนั้นตั้งเช้ากูตัดใจจ้าเลยยาเร่กูดีละตั้งนั้นเฮอารมณ์ยี่ภาษาบ้ามีอะไรมาทำยังไงทัดว่ามีจ้าเร่ จันโอรูญาติสาบีอยู่มีบุญอยู่ด้วยวันพุธสก้าพี่นี่ต้องขารุ่ยมากูดีลาพี่ยังรอเร่ที่ที่ชีโร่ลัชิตาเต็มหัวดอบีกูดีลาอ้อมเวียจ้าลากีบาบีกูดีลาอีจอบอรุ่ยจีบอจีจีกอมบาบีลาโรเร่กูดีลาอีมีนามาเล่หุ่นจ้าสวาพี่ยังมีบาร์เร่จันโอรูเลทายามาหงเน่ทารายมีจ้ากูดีลาอีเลทเทมัตนะกูสวยอยู่ดูอยู่จอบมาจีกูชาบีดูบีเน่เลวชกตัวจ้าเร่ แกมาได้โมโซจีเซลล์บอลอะไรเหี้ยเที่ยวกับตะโกนเฮียวีกูดีละฮะชิจูไลเด้จีบอจีกูมีบุญเรื่องชาวีจีนี่ด้วยฉะนั้นจีมีกูนึกว่ากูชาร์ลีจ่าเร่กูดีละกับตัวยีจีนี่ด้วยมามาจีจ้ากาอาญาชวนพี่คนนี้เร่จันลุงยากากูดีละกูดเล่จีกูดเล่ไว้ไปยูจีนี่จ่าเร่จีบอจีเดียร์มากูเตจ้าจ้าจีชูดอกาจีมีนารุ่งสุบจงเวนฮาร์ดจีจันยามากูตัวยาร์เร่ ตัวมีนกูมีนชิดเดียวกันยันชิ้นสั่งพี่เขยาระกูดีละกาอาญาจีนัสวาพี่อบยานี่เด้ขมยากองเซมชายาบูบยาท่านเนี่ยทุ่ดเอามาเวเดียวกับพี่บอสซูทูจีน่าอุกตัวกาทำยังเนี่ยทุ่ยันช่วยอะไรเด้ฮ่ามาลูกบ้านเนี่ยพระมาดุนยาเรจีดีกูตีน้ำลูกบ้ากูดีละกาขมยากยาลักกาตาลัยบีทำยังกูลุยอะไรเด้กูดีละไอพี่บงจีวีอาลงอะไรอีเซนุนจีมาตั้มชีรอหู สิ่งชั่นเลชาโยงจีเนจาร์เองแกกูดีละทำไมสาเลวเอ็นเชนโรจีกูดีละกูทำไมสายันตรีบีไรเด้ตัวโตกูดีละมาวันตาลงสุกาทำไมสามันตีบุมยาจีชูบีมาสามีอยู่สุกาสก้าสับโยนีโรเรอาลงากูดีละวันยูนับจองนิจัตโลกูดีละกาเลขารันยมดูเบจินเนสวาลองจองแค่นิจาร์เองกูดีละขมยาจีเล่าเนบีบีเดียวกับออไรเด้อาลงาน้องนิจัติฮูเป็นเทนจาร์เอง เล่าในรากาตัวดูเหงื่อเรียวตัวเสงกูดีละสกามโซไลบ้าจีมาคอนเสิร์ตเอาชิลันปะกูเข้ากับทารายบีกูดีละตัวยี่ตัวเชิงดูทวบีพี่ตัวบารอเร่กูดีละมาจีดูตัวพี่สองจังทันยามาเปล่าแรงเลี้ยจ้ากาที่กายละกายพี่นี่บารอเร่ฮาวดออเมริกามาลูอาลงอิบซามาทวายเนี่ยทวดว่าจ้าเร่แต่เสถียรีเมฮะเล่าจ้าบ้าไล่จ้าบ้าหูดอตามยาตัวตัวเนี่ยตัวบารอเร่ ทวีตัวจีมาเนี่ยตัวนี้หนูเองอ่ะสาพี่เอาตัวบารอเร่ทุนยากูดีละมาทำไมเลมซาเจเลมซูโรตัญญาลงเลยไอพี่เอาบุมยาบ้าถ้าเกิดเป็นแกมไล่ชาโดมุสูบาบีตอนนี้เดี๋ยวข้าจะเอาลูกได้ฮะเจเดียวยูอาชิยูอาชินิจาร์เองเจเดียวยูมาเจ้าเสียมยูอิชิเบตเดชันยูมาตองจีตองจ้าจีเจริญดิชินิเร่เจ้าเสียมยูเนี่ยจะเจ้าแม่งเงาวิโดช่วงเงินเดียวมีพี่ปาร์เร่ ทุนเอริมูเจเดียวช่างทรงหุยช่างทรงยานในเดือนวิคอลิชิจาร์เอง
ချောင်းစုံရွာမှာရေတရောက်ရွာကြီးရှိဘက်တရွင်ရှိပြီးအဆုံဆုံးရွာပင်ဖြစ်ပါတယ်။ချောင်းစုံရှိဘက်တွင်မူမြန်မာသောတောင်ကြီးများရှိတော်တယ်။ရှမ်းတောင်နှင်းကြီးပေါ်မှာမိုးရေများသဖွယ်စီးကြလာတဲ့တောင်ကြချောင်းချောင်းဟာချောင်းစုံရေတရောက်ရွာသစ္စာသောရွာများ၏ဘေးမှာဖြစ်စီသွားပြီးတဲ့ထို့ကြောင့်ဟာရေတရောက်ရွာ၏တောင်ဘက်မှာကဲ၍စီးသွားပြီးလျှင်ဂိုက်120နီးပါးများပင်ကျယ်ဝန်းနေတယ်။ချောင်း၏တောင်
ထိုတောင်တန်းများတွင်ရှေးကတတူတူဖို့ခဲ့ဘူး၍လိုင်ကူများမိထားလက်များကရှိနေတယ်။ထိုနေရာတစ်ဝိုက်မှာကျင်းမြောင်းသောတောင်ကြားဖြစ်ပြီးလူနှင့်အလွန်နီးကပ်နေသဖြင့်ကြီးမားလွယ်၍အခြားတလေးဆံများတွေ့ရန်အလွန်ခဲယဉ်လာတယ်။ထိုကြောင့်ကျွန်တော်တို့ကစိတ်ဝင်စားမိကြ။ကျွန်တော်တို့စိတ်ဝင်စားနေသည်မှာမြောက်ဘက်တောင်ကလေးကြီးပေါ်သို့တက်ရည်ပင်ဖြစ်တယ်။ထိုတောင်ကလေးကြီးပေါ်မှာတက်ပြီးရေသျောက်
ထွင်းစားခြင်းရောက်မှထုံးစံတိုင်းလက်ကြီးပြန်လာပါတယ်။ထွင်းစားဝိုင်းတွင်ကိုဒီလာကနာညင်မှုများထမင်းကိုခတ်တုပ်စားယူထားလိုက်တယ်။ဆလိတ်ကိုမြင့်ညိပြီလိမ့်မယ်။ဗိုင်ဖယ်တလက်ပြီးစံပြခုနာဒီနာရှောက်လိုက်လို့ကိုဒီလာကထူးဆန်းစွာပြောပါတော့တယ်။ဟာကိုဒီလာရဲ့ခမားကနေဘူးကြီးထဲမှာဘာကောင်တွေ့မလဲ။ပြီးတော့ရိုက်ဖယ်ကဘာလုပ်ဖို့လဲ။ကျွန်တော်ကအံ့ဩစွာမေးမိတယ်။ဟာဗျာခိုကြီးလို့တွားကလေးကနှလုံးမျိုးကင်ဖို့စိတ်ရကြနေတာ။ရိုက်ဖယ်ကတော့မမှန်လဲရှင်းပဲမှန်ရင်လဲသိကြတာပေါ့ပြင်းတယ်ဗျာမနေတတ်ဘူးတော်ကြီးတဲ့ကြတော့ကျွန်တော်ပြစ်ခွင့်ရမှာမဟုတ်ဘူးဗျအခွင့်ရတော့မှရိုက်ဖယ်ပြစ်စစ်ထားကျင်တာပေါ့ဗျာကျွန်တော်ကလည်းခက်ပေါ်ပေါ်ပင်303အင်္ဂလိပ်စစ်သုံးရိုက်ဖယ်နဲ့ကြီး15တော့ပြီးလိုက်ပါတယ်ကိုဒီလာထွက်သွားတော့ခါကျွန်တော်တို့ဒေတမောအိတ်ဆန်နားနေကြပါတယ်အိမ်မပြောတပြောဖြစ်နေချင်းတနတ်တန်ကြတော့လို့စိတ်တွင်ထင်လိုက်မိတဲ့နဲ့မျက်စိကိုဖွင့်ကားထားထိုင်လိုက်မိတယ်ခမားလူစနေပါဘကောတယောက်ကပြောလိုက်တယ်အတိပဲကောင်းစားမရှင်းသဖြင့်ပြောသူကိုဘာပြောတာလဲဟူသောအတိပဲဖြင့်လှမ်းကြည့်လိုက်မိတယ်ကိုသီလာလေတုံးချက်တော်ပြတာပဲသူလူကဆက်ပြောပါတယ်လက်တဲ့ဆန္ဒနေပါလိမ့်မယ်ကျွန်တော်ကမှတ်ချက်ချလိုက်တယ်ဟုတ်တယ်ထင်တယ်တစ်ချက်နဲ့တစ်ချက်ကသိမကွာဘူးခက်မမှန်တုံးချက်ဆက်ကြရတာပဲတယောက်ကဝင်ပြောပါတယ်မင်းတို့လူကြားနဲ့များတွေ့နေပါဦးမယ်ကွယ်မနှခင်ကရွာကလေးတွေအဲ့ဒီဘက်ကကိုတို့ခုမှတွားဆော့ကြရင်သားထွက်ဟင်လို့ပြေးလာခဲ့ကြရတယ်။အင်းရှင်တော်ကြီးကပြောသောအခါကျွန်တော်စိုးရင်သွားမိတယ်။ဟုတ်မယ်မထင်ပါဘူးဗျာ။တနတ်တန်ကြားပုံကတော့အေးစစ်စစ်ဖြစ်တဲ့အံမျိုးပါပဲ။မုဆိုးရီဝါနေသောကုသခင်ကထင်မြင်ချက်ပြေးလိုက်ပြန်တယ်။မြေသူဖြစ်စီကျွန်တော်ပြန်၍အိမ်များတော့ပါ။ကုသီလာလာကူသာစောက်ကြည့်ရတော့မည်။အတော်ကြောင်အောင်ပေါ်မလာပါကသူ့နောက်ကိုလိုက်တန်လိုက်ရပြီမည်။မကြပါပြောရင်ဆိုရင်ပင်ကုသီလာတယောက်ရိုက်ဖယ်ကိုလက်ကကင်ရင်ချွေးတန်တလုံးပြေမပေးုံတမဲခြေလမ်းကိုတော်တော်လှမ်းရင်ပြန်လာသည်ကိုတွေ့ရပါတယ်။မျက်နှာမှာအငြိမ်းမနေဟိုကြည့်တကြည့်ဖြစ်နေတယ်။မျက်လုံးများမှာပြူးထွက်ကကြောက်ရွံ့နေပုံရတယ်။အိမ်ထဲကိုရောက်သည့်တိုင်အောင်စကားတစ်လုံးမှပြောနိုင်သေးပဲလူအလုံးကိုမျက်လုံးပြူးကြည့်နေတိမ်ကြုံကြည့်လိုက်ကရေဦးစင်ကိုတွားပြီးရေတစ်ခွက်ခတ်တော့လိုက်တယ်။ပြီးမှကုပ္ပစ်ပေါ်တွင်ထိုင်ချလိုက်ကသပင်းကြီးချပြီးနှစ်ဖူးမှချွေးများကိုတတ်ချလိုက်တော့တယ်။ကျန်လူများ၏မျိုးလုံးများမှလည်းကိုသီလာထံသို့သာစူးစိုက်ကြည့်နေကြကသူ့လှုပ်ရှားမှုနောက်ကိုရွေလျားလိုက်ပါနေကြတယ်။ဗဇက်ကမှုစကားတစ်လုံးမှမဟနိုင်ကြပဲစူးစမ်းသောကြည့်များဖြစ်သာကြည့်နေမိကြတယ်။ဘာဖြစ်တာလဲဗျ။တနတ်တန်ကဘာဖြစ်တာလဲ။ခဏနေမှကျွန်တော်ကစမေးမိတော့တယ်။ကိုသီလာပြောပြချက်မှအောက်ပါတိုင်းဖြစ်ပါတယ်။မနေ့ကကျွန်တော်တနတ်ထံပြီးပြန်လာတော့ချောင်းပေါ်မှာခရီးဆိုင်နဲ့တွေ့တယ်။သူတို့ကကျွန်တော်မြင်မြင်ချင်းဦးသီလာကြီးစားပြစ်မလားကျွန်တော်တို့ကြောက်တွေ့ရတယ်ခူတောင်ကြီးကကူရောမှာကျွန်တော်တို့သွားဆော့ရင်လည်းဂူတဲကကြားထွက်ဟင်းနေဗျခမရအဲ့ဒီကိုသွားရင်ကြားတွေ့မှာပဲတဲ့အဲ့လိုပြောကြတယ်ဒီတော့ကကြားနေရတော့မှာမဟုတ်ပဲကြောက်ဂူတဲမှာတွေ့ခဲ့ရတယ်ဆိုတော့ဒီကြားအစာဝါစပိုးနေပြီးမသွားနိုင်မလာနိုင်ပဲဂူတဲဝင်အိတ်တဖြစ်မှာပေါ့ဒီတိုင်းဆိုရင်တော့ဒီကြားဟာတောနေရကိုပြန်မသွားနိုင်ဘူးငါလိုက်ဆိုင်ရင်ပြစ်လို့ရမှာပဲလို့ကျွန်တော်စိတ်ကတရေတီတွက်လိုက်တယ်အဲအကြောင်းကျွန်တော်ပြန်လာပြီးထမင်းခတ်တုပ်စားပြီးရိုက်ဖယ်ကိုတောင်းတာဗျရိုက်ဖယ်ယူပြီးတော့ပြန်ထွက်သွားတော့ကြားဟာဘယ်နည်းနဲ့မှဂူထဲမှာရှိမယ်လို့မထင်တာဘူးအေကန္နာကွေးမြင်တဲ့ဆင်းမီအိတ်မှာပဲအဆောင်ဝပြီးအိတ်တဲ့ကြားဟာအဝေးသွားလို့မရှိပဲကိုဘာကောင်းမှလည်းကြောက်စရာမလိုတော့တွေ့ရနေရမှာဗိုက်လေးလေးနဲ့စိတ်ချလက်ချအိတ်တက်တာကိုဗျဒါနဲ့ချောင်းဥဖြတ်ပြီးတောင်ဘက်ကကုန်းဘုံကိုတက်လိုက်တယ်တောင်ဘက်ကကုန်းဘုံကိုတက်မိလို့မြေပြန့်လေရော်ရော်
ဆောင်ကြမင်းရခုမှာတင်ငန်းစုပ်ပုံကြီးတပုံလိုလိုတန်မုံစုပ်ကြီးလိုတွေ့လိုက်ရတယ်ကျွန်တော်လည်းမသိငါနဲ့တနက်ကိုရန်ထိုးမောင်းနေပြီတော့တောင်ပေးဘူးရှေ့ကိုတိုးသွားတယ်ခိုင်းနေဆဲလောက်ကွာကဝေယုံမင်းတပင်ကိုကပ်ပြီးတော့ကြည့်လိုက်တော့လာလာအေးအမကြာကြီးဗျစိတ်ချလက်ချအိတ်နေလိုက်တာလှုပ်တော့မလှုပ်ဘူးကြာကြီးကကျွန်တော်ဘက်ကိုဗိုက်ပြေးပြီးတော့ဆောင်းရဲ့အိတ်နေတာဗျစိတ်ထဲမှ
ကျွန်တော်ကရှင်ယုံကြီးကိုချိန်လိုက်တယ်။မမီးရာကြီးချိန်ပြီးမတနက်မောင်းကိုညှစ်ချလိုက်တယ်။စိတ်ထဲမှာတော့အပိုင်ပဲလို့တွတ်ထားတာပေါ့။ဒါပေမဲ့တနက်တန်ကတိုင်းကနေထွက်မလာပဲချက်ကနေမောင်းရိုက်တန်ထွက်လာတယ်။ဆိုရင်ဒီကြီးနဲ့ကြာကြီးကိုလှမ်းကြည့်လိုက်တော့သူကလည်းတုတ်တုတ်တောင်မလုပ်ဘူး။လူလည်းဘာဖြစ်သွားမှမသိဘူး။ခေါင်းကြီးကြီးစက်သိန်းနေထားပြီးစောကြွေးတွေပြန်လာတော့တယ်။စိတ်ထ
Panero, the Golun and Sasa don't need Abe. Dane, Camaro Gubiancobu, Nobian Sulagere. Town Yama, a town in Abidoro, the Mubian Sinamibiane. Huluri Tokolo, Tabiam Dre, Nashakwenime, Dubianole, Natari Jawan Jaume. Diluri or Najalu Dabioe, Wine Long Jaume. Najale Hosima Huma Valley. Juju Jizam Huratimae. Nga Pian Sangumabe, Elu Sinamibiane. Tomo would have been debi, a yen, when you mean Akajibian or Jajiga, a ya pebia. Tane, a yen e dine, the chair, tapibiane. Tame, Pramasa dungalu, same yeno, legale, donire. Tangin at another lamidoyo, Jajiga, Pione, Madad highlighted. Tame and I mean nothing in the way. Sonoshima, Malumusha, Piraji, Pibio Jenny. Sonolepia, Yano Tobi, Long water, they would say me the chair, Piotalabiane. Dangan and let me do your jaji got a car at Trabirore. Dime at a child from you. Don't know what the baby, but a money amma be a yanny yanny. Don't lay, general dog coming in too late. Bido, low mo where the car touching bido, mong of Pilchala yanny. Jaji de woven at a chobby, town die, songs in birore. Don't let grungy and pibby jay and kerry. Say him a dog dio, an orio, go go ba dola pirayo, shut dio, subio mi canzala yanny. Shodia tabby, Lanon shallow meow. Can an anny be my lan shallow yare? And I don't yell chin, Pazagam and Bjorn Abbey. Two zinwe, good akin so duga. Zhao yin, Zhao bie, Zabi and Zhaone, go de lae who. Cut odo when you now lay ya. A man, zinny babia. Zhao meyao, give ya ome. Go de laga, Makanjiz at the pie, go chinny go mudishabe, don't want like de. Dodo. Zha de lare he. Jiang so duga, bjongne takunga. Ladilla mountami ohilaya. Tano alome wagne, pueza, duarore. Tochi masaye, goodilago. Tadi la huye, amide, be like dali rodri. Lambe bugo shiade. A tema, tanguya lida shikune. August lai, nidene pipare. Tochinga, lanakai, bonga and tazanizado. Mandale kian drinchi. Pamabi kumune padiga, jebo miago. Tano gonsong nijin pibare. Tano ruha, pionly mune, shambi nesa, non so mune, polan jiwa nidwe, sakan tani jin pibare. Tonedwe, padi tana juma, a tami mabi, conference jima in piwe, tano a, layo yami hu, nyunjavare. Tu karwen, tano toyo yidwa, lanki pibana, pola varore. Yeo miaga tano a, pionly muma, mandalido, modogane senya. Season baby who pioja bare. Two season go, Sonoga, the bombaza. Sono Johnjin no dolanguda, Sono Junji Sichar, Tuzan, Bolan Yama, Pionim Mune, Mero Yua, Tuma, Madiane, Downy Yuadu, Dolandai, Chilin Sien, Season Barore. To do season Yarule, Jebo Su in Dayaga, Jebo Mia, Sita, Jasinijin Piwi, Jebo Mia, the Guerra di Pika, Pumu, Angi Matuajazi and Dwa. อาจารย์เยบ่เตียงมาบ่ขอรอเวจนเอาดูเลยเป็นตัวอย่างซีซั่นมาโรเลยกาเวลั่นน่ะผิดเลยอัญญะซงผิดตอตะบันไรเปตุตะละเนยันดาวงาราวดายูซองตัวอย่างผิดบาเลยอะซีซั่นมาโพลันยัวมาลั่นปะดูเนเมรอยัวดูตัวบีทูมาอภอมบาจนเอาดูเลยมะเตียเนตองนียัวดูซีซั่นผิดบาเลยเมรอยัวมาตองนียัวคีมาซังงาไมกันดาหุยบาเลยตึดอลั่นคีจาတွင်
Luni in Jidolagong, Tiko Wako, Tonya Sado, Sakamya, Temiale, Lowam Shiva. Alona Shindo, Doji Upiyue, Sangamai Lono, Mibiamshi, Masado, Tongji Miago, Toshao Senado, Ludo Langley Dine, Senyam Ipibare. Tudo Landine, Tonogure Senayu Yevo Miaga, Maria Nema, Juzu Jayan Pipare. Tulama, Tono Tawuni Piwi, Lanwe, Lamazia Suile, Langwe Lowam Shia, Sechala Chapie, Tulama Senyan, Season Barore. Pramane Dune, Augusta Nidinidwe, Polanyaskama Mule Mi Eyama Talai Bare. Muga, the Piao Piao Jone di Mu, Kamago, Sali di, and Enge Edine, and Rede, Sivisong Uyue, Longi de Bujuga, Napana Sibi, Tashi de Tangulwe, the Ban Rampe to go Pacone Tanle, Lamiane to, Mero Yuado, Kiji Toke Barore. Nitra Buza Tinwe, Mero Yuado Yoshibi, Lamia, Shuabi Mabe, Piano Lai Bare. Tanago, Shuabian Doza Mahoyui, Shuare Winga, Tarin Sonsana Kama, and again Shinjong Tiavare. Tony Wata, Tanago Pian Yuga, Shuagano Yma Toyopi, Kajilaman Tinine, Madea Nema Dremiago, Mimian Tibare. Shuada Miaga Landry and Tanem Shijong, Madea Nema Drenem Tujang, Dodo Lama, Ludomu Nebat Pie, Jakulu Murin Sulin, Yashijimia Pony de Yui, Lampion in Anjo. Tomorin Lampion Lin, Taminga be, at that being, so shown and yaw, Tojaw, Madame Pilo Domi Sulin, the out him at Wazilujaw, Lagano Yama, Lampia, Tabi Lami Pizaw, Wangwon Pyojavare. Dodo Zronine, Tronodoni Japi, Lampion Nami, who low on Yonji, Lagambien, alone at the, Dolan Kibi the Pay, the out here, they say Swatwana Maga, Tuzan Notaro Amya, Twishi, Lila Nandi, who touch me be, Lampia Koyan Le Ninsan like Bare. Dobi Lomwadana Badole, Jizanya Lone the Pay, Tanago, Don Tango, Loma, Say Gumutemi Ba. Tone Lagano Judo, Tonya Sane Tarare, Tomizi, Pionjo, Bebo Tonu Gudoa Saga, Kayisa, Biensen Barore. Say Manana, Shinaigana Shiba did it, Tujan, Tonsin Hila Pibian, Aqua Wimale, Sangamangana Shibaya, Tuchen Vincenli Aces, Nananine, Dodango Lila in Sinzi Gamu. Downy Juadu Neneza, Sami Sin Yamima, Malebi. Tujan Lenwin Sadoyan, Juadamia Tobido, Tomato Gubim Yurobe, Kayisale Yui, Turke Varore. Juadamiaga, Juabauti Laibubi, now so Majala does Gama. Agulu Murima, Wonri Lombore, Kamia Winedri Marotijare. Ja Nadai, Dilangai, Windri Lailu Suzagashi. Ja Beroma Lugu Dulu Liamakaibu. Namachida Loma Nagatai Lukaida. Tajan Dorema, the Kuku Mabe Beroma Makaibu. Ta Lunetri, Shang Warabe. Tigale Lugo Taudabe, Shang Nabe. Tabi made a cardi lambi, Kaimikaya, Kaidwara de. We hang out of the Lumo Hubio. Dorema Lunetri, like I dorabe. Tajan Kamia Windrin or Lemonade Nebu, Piedabi. Tame the Kudri Tabu, Shuane de Mueno, Shuanari Wako to the Debia. Eluniama Wingo Pieno, Kesa Dona Lubano. But the machine Tagayen. Shuadari do Kayonane. Tajau, Shano do Manamiobane. Mother Machina Pitakeva, who does the gar, Pipirore. Shuamato yui, Dozago, when I dine, Muruin Tadiru, Piala Birore. Lama, Shono no Pony Ashire. Gay, Gonzabi, Majolone, Mudu Yoshi, Yamagale, Shinimia Pony, Choji Nebirore. Yamyama, Lelamo, the Nunjaga Lango, Ponwan Le Ashire. Dodo, Sit the Glab Omima. Napalono domio miane, tutti, shoshuasuga, lila la virore. Napanale, tegumiave, toyuine vire. Lambi de terchama, imenjima, tumenjima, nebiamutu on yomia, senio galie, o manue, casse se pionibare. Altiruine, domiamia, tonia paypa, tibinuemia, catune miabia peca, shirue, delamia lautigube, mamiarobe, paypa inibare. Tonoma, miamia, tonue, paybaum yago, lampiam duazi, and gayusaye, kakebi manzoa, doduani avare. Idine, juatuadue, ja, nadai, tit langai, when twilai, who do jualamia is gagulago. Shuane niniro, when a duelu piele, shanda monamioba, ne hudo, ma jaja miagulago, nare due, tayao nimi barore. Tonopo, a cazonia di ma, tonotuijon lila ludo, tuzan, totaro miama,
ตอนนั้นที่วีได้ใช้สาตัวนั้นบ้ามาด้วยจงลีลาเวชีเบมีทุกท่ออีโต้ตองอีชีนีมาได้ใช้สาตัวบ้าก้าเว้นในเล็บเป็นตัวอัตนาโกมาเลี้ยงช่องตาตัวยาวีรอมีว่ากันในพงศ์ซาจีเช่นสายตัวตัววิ่งโกจีจันดาวเน่อภิษยามาเล่รวยกุดอลลมหอบีเช่นมาเล่งาเราตาปาลาเล่อีโต้ตองชีนีรินสโนบาลุยามีนีสโนอีด้วยจงยาหุ่นด้วยแรงเล่ใกล้ตาดีมู เมื่อวันน้าวันสุรินวิเวกช่างจ้าดีกามยาเร่ว่าวันเล่มาช่างนามลุยตามมาตาใกล้เดเร่ทุ่มหูตาเดมีมีตาละกันลูตั้งเอ็ดมีเงียมยาอันนี้กินสิยันลูกูจูดีใจใครเดเร่คุยเว้นขอหุ่นเจ้าคลีมยาตาเชียงลูระโตตระวากลีมยาพิจาร์เร่ตัวคุยเว้นมีมาอากงเทดีบีอังเอ็ดโอจังตั้งเอ็ดมาตัวเมย์ท่านเอ็ดเป็นปีไหนเน่ตัวพี่ยาตั้งเอ็ดมาตัวยาลีเอา ลูดันไปอยู่ตัวยามีโลทุ่มหูตั้งแต่ตอนนี้เลยตัวยามสิโลได้ใช้สวดตัวเองโตต่างมีกูด้วยจงลีลาเองจูซามีโลตอนส่งเรื่องมีดูชีสิได้ใช้สวดเป็นตัวเรามีอยู่สองพี่ก้าตั้งแต่กูเลยท้าเสียกูเล่นเรื่องกันยังมีเน่ส่งเรื่องไปบอกมีกูพี่อยู่ตัวก้าขยี้สักเหตุบาร์เลยตัวต่อต้องกับแม่คุณมาต้องไปอยู่เสียงอดอนี่อยากคุยตัวยาวตัวก้าอาจจะมาสิวิมีกูด้วย มันเดียร์เนี่ยมีเพียงชูเก่งกูใครแต่ตายังงี้โมลัยมีเดทุกใครเดินบ้ามาดริมยาโรสันดาวาวาชาพุนยาโดแรงกูเล่ากูเหงกูเล่ากูโตตัวมีกูเล่ากูไม่เยอะก้าชูเก่งอินตายามูรุ่นไม่โมนี่มีเดมูมูมีอาพงลามีมงเบียบเพียงนี้ดอกยาวริมีอินอพม่าไม่เว้นแต่นันจีดีเล่ากูยี่ยี่ตันนี้เพียมันเดียร์นับพัดชั่งลงกูยี่ล้วงก้าพุนี่ดอกเชี่ยเป็นเจริญคุณอาจจะสุดินอาจจะ เส้นเส้นสุดๆพี่นี่ต่อยามีกูแล้วก็น้ำมาเชี่ยเป็นเจเน่เชี่ยมามีอะไรอย่างท่าก้าเกวียนลงไปใส่ท่าดอเลี้ยมีกูเป็นชาลาเร่มีเยท่าแลมบอร์เร่มีกูเลี้ยตัวพี่พี่ตลอดเลยเข้ามาหนีดอมีเยท่าติดกูอยู่แล้วก็จิ้งจุ่ยเฮียซาแค่นี้มีดอเร่แต่จำมาเสียไม่คิดอยู่ดีอะก้าชาลามีกูสลามีเร่ตัวต่อชิลันลิงอาเซลันแลมิดีเดียว เมื่อเรามีมาช่วยมาขวามีดเจ้าเขตลมอันนี้มีชีชอมาอยู่เรื่อยมาแรงกูตรีทาวิจิมียาลงมาแรงพี่เอาหนีดีอยู่ด้วยยาบาร์เร่ตัวนี้จูซายวีหูนารีน่าเล่เล่ชาวจีบาร์ดเลยแรงนี้ดูดูสานาโกลงมาดูยาโรบะสังอาเมริกันจามาลาแรงแต่งเป็นชายอันตรียากาเล่เล่ดอกคารเรมูมาเตจิเมจิจวัชชาบาร์เร่มูว่าลูกโกลงกูช่วยสู้ดีดามกา เส้นหลังเอ็ดสุดจังหลังกูบ้ากูเอ็บยาวตัวสีบาร์เร่มีส่วนต่างที่กูตัดจีเวแล้วกูขำมันมีหูตะเคเร่ต่างที่ตัวยาวตัวขาบ่มียีสูมาลงเมลีหลังวิลาวิพเดเนี่ยพนันมาเลยพี่ยีตัวอิพเดทุจังบ่มียีสูกูช่วยเวลงไปไหลบีปอบาร์ดลงจีกูเวลายาเร่ต่างที่ตัวยาวเวแล้วกูขำมันจีบันโอเล่แต่รอลงแต่รอลงแต่ดอจีมีวาร์ดจีมีพี่พงลวงกาจีจ้า ข้ามันไม่เมียเอาพี่ในบาร์เร่แล้วพี่เลยมีกุศลมีดอในบ้านสีดอเสียงเลยมีตอนมองมียามาเส้นจีมีเดแต่ดอวาร์ดจีมียาเอาเชยมีเบียนในท่านเนี่ยแต่เป็นวาร์ดจีมียาพี่มียาอุจิเวข้ามันจะมียาในเรื่องอเมริกาเวกูเบียชนะในดีกูตุยาร์เร่ทุกครั้งเนี่ยเสียงพี่เบียรวยกูมีหูเทวีเสียงเอ็ดเนี่ยมาเรื่องมาสาวบีแต่เป็นมียาอุจิเวก้าเสียงเอียร์เร่ทุกครั้งเนี่ย แล้วว่ามันเสียงพี่ดอกเบ้เจ้าจีมีชนะในที่อยู่ด้วยอะไรตอนที่คุกมีนายตัดจีไรข้ามันมีเสียงไรเนี่ยทุนี้ผู้ดอเรื่อยไปเอียร์เรามีหูตีลายดีเนี่ยแล้วก็สัมผัสเราไปเอียร์เนี่ยกูด่าชาวพี่ยาวเราเลยการเลี้ยวซ้ายไปตะคุกตัวตั้งใจอันนี้เป็นตัวเนี่ยเรื่องอารมณ์จีมาดอแล้วเป็นจีเป็นเป้าเนี่ยทุกแล้วเป็นจีมาอันนี้ยังเป็นจีมาดอแล้วเป็นจีมีชาวยูนิบาร์เลย ทุกอย่างแล้วเป็นเงินเสียเอาตัวไปลูดีเอาช่องช่องเล่เล่ไอ้ไหนเมย์ไปพิจารณาเรื่องพิสิมยาทาร์ไลบาร์เร่ทุนเอามวยสุนิโดทำเป็นยาอุสุยวีว่าจะมียาทาร์พิตะกาแค่แค่ยังเนี่ยมีบุตรผู้ผู้ลายยาบาร์เร่มีบุตรบิดเนี่ยเดียร์เนี่ยมามอบเป็นเนี่ยเอลัยยาน่าจะเนี่ยมันเนี่ยนิทรามาเป็นเอลัยยาโนบาร์เร่เอลัยยาโนดอคารุนนี่เป็นยังเนี่ยพี่เด้แต่เป็นเอาเชียงยาโก้เนี่ยเอามาทุบห้องในโดเล่แต่เป็นพิมยามาเนี่ยเอาพี่
ဝင်းလိုက်၍နေပြီ။ညာကမိများလောက်အိတ်လိုက်မိသည်မသိအဲ့ရကနိုး၍ဝေစားများဆွဆူနေပြီ။မိဘပြပေါ်မှာလည်းရွှဲဆူနေသည်ကိုတွေ့ရသည်မှာညာကမိုးရွာမှန်သိရတော့တယ်။သို့သောနနက်ခင်းတွင်မူမိုးသားများကင်းစင်ကြည်လင်ကနေရောင်များပင်ကောင်းစွာတောက်ပါလျက်ရှိသည်ကိုတွေ့ရတယ်။မနေ့ကတနေ့ကောင်ပင်ပန်းထားသည်ကတည်းကြောင်ညာကမိုးမိပြီးမြေဆိုးပေါ်တွင်အိပ်ဆက်ထားသည်ကတည်းကြောင်မူလူတကိုယ်လုံးတောက်တင်နေတယ်။ကြောက်တော်ပေါ်တွင်ဖနှံပါပဲရှောက်ခဲ့ရသောကြောင့်လည်းခြေဖွားများချင်းဆက်၍နေပါတယ်။ဝမ်းကလည်းအနေငယ်ဟာနေတယ်။သို့သောရာသီဥတုကြည်လင်နေသည်ကတည်းကြောင်တောင်မှာမြေသားများပေါများပြီးဝါယုံကြီးများထူထပ်စွာပေါရောက်နေရာအောက်ခြေတွင်မြက်ပင်ပေါင်းမြင်များရှင်းလင်းနေသည့်ဖြစ်သည့်ကြောင့်စိတ်အားမှာတက်ကြွရှင်လန်းလျက်ရှိပါသည်။အေရကနိုး၍ပထမဦးဆုံးအုံနောက်ထဲသို့ဝင်လာသည့်လင်းရောက်မှာလမ်းရှာပွေရေးကိုဆွန့်လွှတ်ရန်ဖြစ်သည်။ထို့ကြောင့်ပထမဆုံးတွေ့ရှိရသောရှုံမြောင်းတိုင်းအောက်ကိုစုံစင်းသွားလိုက်ရန်ဖြစ်သည်။ထိုနည်းဖြင့်တောင်ပေါ်တွင်မြက်နှင့်ဂျုံပိတ်ပေါင်းတို့ကိုတိုးဝေ့သွားမိပြီးကြောက်ခဲများပေါ်တွင်ဖနှံပါပဲဆက်လျှောက်ရမယ်ပေရေငတ်ပေတို့မှကင်းလွတ်သွားပြီဖြစ်တယ်ထို့များမကရှုံမြောင်းတိုင်းအောက်သို့စုံစင်းသွားခြင်းဖြင့်တွားလို့ရာတောင်လီရွာသို့ဆက်ဆက်မြဲမြဲမရောက်သည့်တိုင်အောင်မတရားမြေပြတ်မှမူပြည့်၍မလွတ်နိုင်တော့ပေထို့သို့ဆုံးဖြတ်ပြီးလင်ရှုထဲကိုဆင်းလိုက်သည့်တွင်တပြိုင်တည်းတပေကန်းကျဲပြီးခြေချင်းဝတ်နှက်တဲ့စံချောင်းကလေးကိုတွေ့ရတော့တယ်ထို့စံချောင်းကလေးတွင်ရေကိုအဝတောက်ပြီးကိုလက်ဆေးကြောတုပ်တင်လိုက်ရာအာရင်များပြည့်ဖြိုး၍လုံးဝလန်းဆန်သွားပါတော့တယ်။ထို့နောက်စံချောင်းလေးတိုင်းစုံစင်းလိုက်သွားရာလွယ်သည့်နေရာလွယ်ခက်သည့်နေရာခက်အဆိုးသောနေရာများတွင်ကြိုးကျနေသောသစ်ပင်သစ်ကိုင်းများပိတ်ဖုံးနေသဖြင့်ချောင်းတိုင်းသွားမရပဲချောင်းမှတက်၍ကပင်ရံမှပတ်လျှောက်ဖြစ်စင်းခြင်းဖြင့်မုန်းတဲ့ချိန်ကိုရောက်ခဲ့တော့တယ်။ဝမ်းကလည်းဟာနေကလည်းပူခြေထောက်များကလည်းကျဉ်းဆက်လာရာဆံရည်ကိုအဝါတော့ပြီးဆောင်ပေးကဘာပေါ်ရှိအနှဲငယ်ပြန်ပြူသောဝယုံမင်းကြီးတပင်အောက်တွင်လဲလျောင်းလိုက်ရချက်ချင်းအိပ်ပျော်သွားပါတော့တယ်။အေယာမနိုးသောအခါနေပင်တော်ဆောင်နေဖြစ်ရာညနေ3နာရီခန့်ဟုခံမှန်းရပါတယ်။မျက်နှာသည့်ချောင်းရီဝါတော့ပြီးခရီးဆက်ရပြန်ပါတော့တယ်။ဂိုက်တရာကန်စင်းမိလင်ပင်ပေ300ခန့်နဲ့တော့ခူဟုခေါ်သည့်ရေတကွန်ကြဇောက်ကမ်းမကြီးခံနေပါတော့တယ်။ဂျင်းဆက်နေသောခြေထောက်များကြောင့်ကြောက်ကမ်းမပေါ်တည်း၍ကြောက်ခဲများပေါ်တွင်မလျှောက်လို့တော့လေရေတကွန်ကြောက်ကမ်းမကြီးကိုစင်းရင်မတတ်နိုင်တော့သဖြင့်တည်ရန်လွယ်ကူသောကြောက်ကမ်းမဘက်ပေတောင်ဆောင်းကိုတက်လိုက်ရပါတော့တယ်တောင်ဆောင်းပေါ်သို့ရောက်လျင်ပင်ကျွန်တော်ဤမျက်နှာမှာဝင်းထည့်၍သွားပါတယ်တောင်နီရွာသို့ရောက်တော့လောက်ပင်စိတ်ထဲတွင်ရွှင်မြူ၍တောင်းမိပါတယ်အကြောင်းမှာတောင်ဆောင်းတွင်နွားအုပ်ကြီးခြေရများနှင့်မြများကိုစားရသောအရာများကိုတွေ့ရသောကြောင့်ဖြစ်ပါတယ်ဤနေရာသည်နွားချောင်းစက်ဖြစ်ပါကနွားချီရများတိုင်းချီရခံ၍လိုက်သွားပါမူနေမွေးမပြင်းရွာတရွာသို့မုတ်ချရောက်နိုင်မည်ဟုစိတ်ထဲတွင်သိမ့်သည်တွက်လိုက်မိပါတော့တယ်။ဘာကူမှစဉ်းစားမနေတော့ထိုနွားချီရများနောက်ကိုဒရောတော်ပါရှောက်လိုက်သွားမိရာနွားချီရများမှာချောင်းနဲ့ဆင်းသွားပြီးချောင်းတိုင်းစုံစင်းသွားကြပါတယ်။သိကြပြီရွာသို့ပြန်သည့်နွားချီရများပြီသည်သူကြောင့်ချီရများကိုသိကြစွာစစ်စေးပကြီးရှုမိအခြားဘာမှလည်းမစဉ်းစားတော့ပဲတွေးလို့လေးသားကောင်အသေးဆန်းများကိုသာဟိုဟိုဒီဒီရှာဖွေ၍နွားချီရများဆင်းသွားတဲ့စံကြောင်းတိုင်းလိုက်ခဲမိပါတော့တယ်တနားကြီးကလိုက်ခဲမိသောခါတွင်မူချီရများမှာမြစ်ဆူကြီးများထွက်လျက်ရှိသောတောင်ဆောင်ဝါရော့စီကိုဥတီ၍တက်သွားကြပါတယ်၎င်းတို့ဥတီသွားသောဝါရော့ကြီးအားလှမ်းရွေ့ကြည့်လိုက်ရာ၎င်းတို့စားတောက်သွားကြသောမြေဆာနာများချိုးထားတဲ့မြေများကိုလှမ်းရွေ့မြင်ရပါတော့တယ်ရည်တွင်စိတ်တွင်၌တန်တရားဖြစ်လာကခြေရများကိုငုတ်ကြည့်စစ်ဆေးမိပါတော့တယ်ခြေရများမှာကြောက်ခဲပေါ်တွင်တဲကွဲစွာမထင်ပါအချို့နေရာတွင်တချမ်းထင်၍အချို့နေရာတွင်ကြောက်ခဲငယ်များနေရာပြတ်နေခြင်းစသည်တို့ကိုသာတွေ့ရပါတော့တယ်အီတိုင်းဆက်လိုက်၍အချိန်မလှသဖြင့်ခြေရကောင်းစွာထင်မဲ့နေရာကိုနောက်ပြန်ဆုတ်ခဲရပါတယ်ဝါဆယ်ပြန်ကန်ပြန်ဆုတ်မိရာတွင်မြေသားနှဲငယ်ပေါ်တွင်နေထားတဲ့ခြေရများကိုထင်ရှားစွာတွေ့ရပါတော့တယ်ခြေအများကိုတေချာစွာကြည့်သောခါရင်မူခြေရများမှာနွားချီရနဲ့မတူပဲနွားချီရထက်အနှဲငယ်ရှိလျားပြီးအဖျားချုံးနေသည်ကိုတွေ့ရပါတော့တယ်။ထို့ကြောင့်မှအကောင်တရာကျော်များပါဝင်သောပြောင်ဦးကြီးခြေရမန်းသိရပါတော့တယ်။နွားချီရမဟုတ်ပဲပြောင်ခြေရမန်းသိလိုက်သည်နဲ့ရတင်းညာလဲတော်တဲ့တွင်ပင်အိယာဘယုံတော်မီဟူသောသည်ဟာအုံနောက်ထဲကိုလက်ခနဲဝင်လာပါတော့တယ်။ထို့သည်ဝင်လာသည်နှင့်တပြိုင်နက်စာလောင်မိုးသိမ့်ခြင်းပင်မနှောနေခြင်း
ချိန်ဘွားများလုံးမင်းချိန်ဆက်လာခြင်းစသောဝေဒနာများဖြစ်စည်းလာပါတော့တယ်မကြမီနေဝင်တော့မည်လည်းဖြစ်ရာထိုနေ့ဖို့ခီးမဆက်တော့ပဲအနည်းတစ်ဝိုက်တွင်ပင်နေရာရှာ၍အိတ်လိုက်ပါတော့တယ်ထိုညဖို့အစားလုံးအညောင်းလုံးပြီးချိန်ဘွားများမှလည်းအဖူးများပေါက်လာရာပူလောင်ချိန်ဆက်၍နေသည်ဖြင့်အတော်နဲ့အိမ်ပျော်ပဲအတော်ညင်းနဲ့မှပဲအိပ်ပျော်သွားပါတော့တယ်တတိယနေ့နောက်တဲ့နယ်လင်းလင်းပင်အိယာကနိုးလာပါတယ်ခေါင်းမှာနောက်ကြည့်မူးဝေလျက်ရှိပြီးခန္ဓာကိုယ်တစ်ခုလုံးနာကျင်နေတယ်ခြေဘွားမှာလည်းပူလောင်ကျဉ်းဆက်၍နင်းလိုက်တိုင်းပြင်းပြတဲ့ဝေဒနာကိုခံစားရတော့တယ်ဤအချိန်တွင်မိသည့်နင်းနှင်းအများတောင်းဆောင်ကြောက်ကုန်းဖို့တက်၍မလျှောက်နိုင်တော့ကြောင်းမိမိကိုမိမိသိလိုက်တယ်ထို့ကြောင့်ချောင်းယိုတိုင်းဖြည်းဖြည်းချင်းခက်ခဲစွာစုံစည်းလာရပါတော့တယ်ခြေဘွားများကမလျှောက်နိုင်တော့သဖြင့်အချိန်၃နာရီခန့်လျှောက်ခဲ့သည့်တိုင်တမန်ခွဲခဲ့မြသာခီးပေါက်မြည်ဟုခံမှန်ရပါတယ်။နနက9နာရီကံထိုးသောခါတွင်မူချောင်းယိုတိုင်းခိုင်90ခန်းတွင်မဲမဲကုန်းကုန်းတရွာတကောင်အောက်မှဆန်တက်လာသည်ကိုတွေ့ရပါတော့တယ်။ပထမတော့တောဝက်လောဝဝင်လောဟုမခွဲစားနိုင်သေးပါ။သို့သောမြည်သည့်ကောင်းမင်ဖြစ်စေကျွန်တော်၏ချီတွင်မှရှောင်းနိုင်လောက်အောင်အားမရှိတော့သဖြင့်တနက်ကိုရန်ထိုးပြီးမောင်းတင်လိုက်ရပါတယ်။ကျွန်တော်၏မောင်းတင်တန်ကြားလိုက်သည့်နှင့်ထိုးတရွာမှချောင်းမင်းမှတပင်တပင်ကိုကင်ကာမှတ်တရက်ပြီးကျွန်တော်အားဘေးတိုက်ကြည့်နေပါတော့တယ်ချောင်းမှာတလံမျှသာကျဲသဖြင့်၎င်းဝဝင်မှာကျွန်တော်တောင်းမဲ့လံကိုပိတ်နေပါတော့တယ်ကျွန်တော်ဤချင်းလေးမှာလဲကွင်းဆောင်ရီတောင်းနိုင်သည့်ချင်းလေးမဟုတ်တော့ရာသနက်ကိုပင်အသုံးပြုရတော့မည်ဖြစ်တယ်သို့သောအန်ရဲ့ပြည့်တဲ့သောတားကောင်များကိုပြရာတွင်အနီးကပြချင်းကပူ၍ကောင်းနေပြကွင်းမှာပူမိုကြီးမားလာသည့်ပြင်ထရင်ရှားရှားကြီးလည်းမြင်နိုင်တယ်သူဖြစ်ကိုလိုရာတို့တရမကြီးထိမှန်အောင်ပြစ်နိုင်ပြီးတစ်ချက်တည်းနဲ့ကြမ်းတမ်းခဏတော့တားကောင်းကိုတုတ်ကနေလဲစာတေဆုံးသွားစေနိုင်တယ်။ထို့ကြောင့်ယခုကဲ့သို့ဂိုင်90ခန်းกว่าမှမသိမ်းပွဲဖြစ်နေသောဝဝင်ကြီးကို point 256ဖို့ဂျပန်ရိုင်ဖယ်အတူကဲ့သို့သောသနက်ကလေးမျိုးဖြစ်ပြရသည်မှာစိတ်မချเสียဖြစ်နေတယ်။သို့ပင်ညာလဲကျွန်တော်ဤဒီတိုင်စီတွင်မှာနေရာသိယူခြင်းကထိုးထက်ပို၍စိုးဝါးစေနိုင်တယ်။နေရာသိတို့မရောက်မီမိမိကိုမိမိမဟန်နိုင်မီဝဝင်လက်သေးကြတွင်အသက်ပါသွားနိုင်နေ။နေမြဲနေရာတွင်ပင်ကောင်းစားရက်တည်ရေးပြစ်ပါကဇက်ကောင်းမထီပဲဖြစ်နိုင်တော့လေဝဝုံမှာဝက်များကြားများနဲ့စားရင်နှေးကွေးသည့်တရဝလူကိုတက်ခတ်ရတွင်စုံစမ်းဆန်းရှိသည့်တရဝဖြစ်ရကဝဝုံနာ၍တက်ခတ်ခြင်းကိုဒုတိယမီတနက်ကြည်စံဖြင့်ကောင်းစွာကာကွယ်နိုင်မည်ဖြစ်တယ်။ထို့ကြောင့်တနက်ကိုပခုံးတွင်ထောက်ပြီးဝဝုံ၏အသေးနှလုံးနေရာကိုမှန်းဆခြင်းကမောင်းခလုတ်ကိုဖြည့်ညင်ဖြုတ်ချလိုက်ပါတော့တယ်။ဒိုင်းဟုသောအတန်နဲ့တူဝဝံမှာလဲကြ၍မြင်ကွင်းမှာပျောက်ွယ်သွားပါတယ်။သို့သောဝဝံဤတဝဝောတံများနဲ့ကြောက်ခဲတံများကိုနေရာမရွေ့ပဲတနေရာထဲမှပင်ကြားနေရပါတယ်။ဤသည်ကိုထောက်ယူဝဝံမှာမတည်သေးတော့လေနေရာကမရွေ့နိုင်တော့အောင်ပြင်းထန်စွာဒဏ်ရာရနိုင်ဖြစ်ကြောင်းတွက်ဆလိုက်မိပါတယ်။လန်တတဲ့တွင်လဲရွေ့ကြနေသောဝဝံနာကိုကိစ္စတော့မစီရင်ပဲခရီးဆိုင်ရမဖြစ်နိုင်သည့်အာရုံစွာတနက်ကိုမောင်းတင်ပြီးသတိကြီးစွာထား၍ဝဝုံရှိရာကိုဖြင်းရင်းစွာကတ်သွားရာချောင်းမြင်တွင်အောက်ပိုင်းသေးကခေါင်းပိုင်းထောင်ပြီးကြောက်ခဲများကိုလက်နှစ်ဖက်နှင့်ကုတ်ချ၍ရွေလျားရန်စူးစမ်းနေသောဝဝုံနာကိုတွေ့ရပါတော့တယ်။သို့တိုင်အောင်ရင်းရန်ချိနေနေသောမိမိချိနေနေဝဝုံနာ၏အနည်းသို့မကက်ရသဖြင့်ခိုင်းနေစေကွာမှဒုတိယမီရန်နောက်ဖြင့်နားရင်းကိုချိန်ကပြစ်ထဲလိုက်ပြန်ပါတယ်။တနက်တနေ့တူထောင်နေသောဝဝင်ကောင်းမှာမြေကြီးပေါ်သို့ပြစ်ချသွားပြီးနားနှင့်ပါးစပ်တို့မှသွေးများယူစီးကြလာပါတော့တယ်။သေလောက်ပြီးဟုယူဆ၍နေသူထပ်မံကတ်သွားရာပင်ကြီးဖောင်းကြီးနှင့်အသက်ရှူနေသေးသောဝမ်ပိုက်ကိုတွေ့ရှိရပြန်ပါတယ်။စိတ်မချရပါသဖြင့်ဝဝင်နောက်ဖက်ဆယ်ပေခန့်ရှိဝါယုံတရုံကိုကာကွယ်ယူ၍ဝလုံးဖြင့်လန်းထိုးကြည့်ပြီးကြောက်ခဲနှင့်ပေါက်လိုက်ရာတဝဝနှင့်တံမြည်၍ဥကောင်းကိုပြန်ထောင်ရန်စူးစမ်းနေသည်ကိုတွေ့ရပါတော့တယ်။ဤချင်းရာကြောင့်ချင်းဆိုင်တွေတော့ပဲတရံမီရန်တော့ဖြစ်ဝဝင်ဤနောက်ဆက်ကိုချင်း၍မောင်းဖြုတ်ချလိုက်ရာချက်ဟူသောအတန်သာပေါ်ထွက်လာပါတော့တယ်ရန်တော့မှမိမကူပဲနေပါတယ်ရန်တော့တော့ထထိုးပြီးပြေးရပြန်ပါတယ်ဒုတိယချက်ကဲသို့ပင်ဝဝုံမှာမြေကြီးပေါ်သို့ပြားဝတ်ကျသွားပြီးငြိမ်သက်သွားပြန်ပါတယ်သို့သောအတက်မှာရှူစဲပင်ဖြစ်ပါတယ်မတတ်နိုင်တဲ့ဆုံးနောက်ဆုံးကြံရှိတဲ့ရန်တော့ကိုထထိုးပြီးဝဝင်ရှစ်တဲ့ကိုသွား၍ထိတဲ့တဲ့ကိုပြစ်နိုင်တော့မှဝဝုံမှာလုံးဝတက်ပြောက်သွားပြီးကျွန်တော်ဤခီးကိုဆက်နိုင်ပါတော့သည်။ငမ်းမွေကြီးများကိုအနိုင်ယူခဲ့စဉ်က
တစ်ချိန်ကမဂဇင်းတစ်ခုတွင်မွေဟောက်ဖမ်းကြမလားဟုသောခေါင်းစဉ်ဖြင့်စောင်းမတစ်ခုကိုဖတ်လိုက်ရဘူးတဲ့ရေးသူရောမဂဇင်းရဲ့မိဘမင်းနေဖြစ်၍မဖော်ပြနိုင်တော့သည်ကိုဝန်နေမိပါတယ်သူစောင်းမတွင်မွေဟောက်ဖမ်းရနိုင်ပပင်းထောင်နေသောမွေဟောက်၏ခေါမကိုလက်ကိုစံတန်းလိုက်ပါကမွေဦးကောင်းသည်မြေသူဝိကြသွားသည်ဟုဖော်ပြထားတယ်ထို့ရေးသားချက်မှာရုပ်တရှိသည်ဟုကျွန်တော်ယုံကြည်ခဲ့တယ်လ
ကျွန်တော်တို့ရဲ့ဒီကနေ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 ့ရဲ့
Yakuze ni mu yashigedo, a trijo najao, namujiu, a deta nangedo, a trijongo, jita bibi pipare. Toku yene, tanguyang, ada sakune, ibelaga, mandalikia, drendo tono, yashini bare, but then jimune, dozu yai, shimyope, shanyu man in sasalejido, down 90 yaru in sakan lutabare. Tononi do skama, downja, shoot hudwe, 20 do yego, maybe you tabare. To yego, the ya ye who punyatajare. Nuigalapi di ayozwa, shiga shalare. Tononi do skain downba, domain joganwe, kamun ye hudo, shitwe kune, nyopa, domain joganwe, tuin ye hudo, shitwe ku shijare. Todo to skama, lanin ibi, lu yao bao, tuja jabi de. Dupi di ayozwa, တော်တော်များများသည့်ကျွန်တော်နေသောစကန်းရှိရေကိုသာအများဆုံးမျှဝဲနေကြတယ်အထူးသဖြင့်မွေများမှာထူးထူးကဲကဲပုံမှုများပြကြပါတယ်လက်တန်းလက်ညှိုးခံမွေငယ်ကလေးများစာရွေးပေါင်လုံးငန်းရှိမွေကြီးများထိတနေ့လည်၎င်းစုတို့တက်ဖြတ်နေကြရပါတယ်သို့သောအစိပ်ပြင်းသည့်မွေဟောင်းနှင့်ငန်းမွေရုပ်မှုကြီးကြီးမားမားမတွေ့ရှိရသေးသဖြင့်အလွယ်တကူပင်နေနှင်းတက်ဖြတ်နိုင်ရွေတော်ပေသေးတယ်ထို့စကန်းတွင် အိမ်အောင်တဲ့အမျိုးသမီးများသာရှိကြတယ်အမျိုးသမီးများသည်မွေများကိုအကြောက်ကြီးကြောက်ကာမွေကြောင်းသာပြောနေကြပါတယ်ညတိုင်းလိုလိုပင်အလွန်ကြီးမြင့်ထင်ရသောမွေကြီးတစ်ကောင်တက်ရောက်များမှာရေစီကိုတစ်ချက်ချက်ဖြင့်ဖြတ်စင်းသွားတဲ့ကြရအောင်ပြောကြတယ်ညဆိုလင်တက်ရောက်သူမစင်ဝင်ကြတော့ဟင်းရွက်ခုအဝိရှော်ရေခဲသွားကြရလန်းလေလူစုလူဝင်းနဲ့သာသွားရကြပါတယ်တနေ့တွင်စကမ်းမှုလုပ်နေသူကုသခင်မှာရွာကိုဆင်းသွား
ကျွန်တော်ကမွေးကြီးမွေးကြီးဟုအော်ကအမျိုးသမီးများဖျို့ဖျဲပြန်ပြီးလာကြပါတယ်။ဗမလေးမွေးကဘလောက်ကြီးလို့လဲကျွန်တော်ကခဲရေးပြန်မေးလိုက်ပါတယ်။အမျိုးသမီးများမှာဟောရဲဟောရဲနဲ့မောနေပြီးရှုပ်တရေမဖြစ်နိုင်ခဏကြာမှာငမ်းမွေးကြီးတော့ဗပင်းထောင်လိုက်တာလူတယောက်ရှိတယ်။အမျိုးသမီးတယောက်ကဖြေပါတယ်။နေပါဦးဖမတွေ့ခဲ့တာလေကျွန်တော်ကထမေးရတယ်။ ရှိစိမှာအခုတော့ဟိုဘက်တောင်ဘုတ်တက်သွားပြီ။ချောင်းဤမြောက်ဘက်မှာတောင်ကိုလက်ညှိုးထိုးပြပါရတယ်။ကျွန်တော်ကရဲဘော်ချစ်လိုက်အောင်ခေါ်ကလကောင်းတို့ညွှန်ပြရအောင်သွားကြပါရတယ်။တောင်ဘုတ်မှာတောက်ခဲကလေးများလိမ့်ကြလာတဲ့ကိုကြားရတယ်။တောင်ဘုတ်တက်၍အတန်ကြားစီကိုလက်လိုက်တော့ခါတောင်ခူးလက်ပေ150ခန်းကွာတွင်ငွေ900ကျပ်ကိုမြင်ရပါတော့တယ်။ငွေမှာတလန်လောက်ရှိမည်ဟုခံမှန်းရပါရတယ်။ အတုံးမှာလဲလက်ကောက်ဝက်ခန့်သာရှိပြီမိဆိုရင်လောင်ကြီးမသောမွေမဟုတ်ပေသူရတွင်စိတ်ပြင်းသောငန်းတန်းဖြစ်နေသည်ကတော့ကြောင့်အမျိုးသမီးများထိတ်လန့်နေကြသည်ကတော့ကြောင့်ရှင်းလင်းတုတ်ပြင်းပြေးမှဖြစ်ပေမိချစ်လိုက်တက်ကွာကျွန်တော်စကားမဆုံးမိပင်ငွေစီတို့ရဲဘော်ချစ်လိုင်းကတက်သွားတော့လေဟေးအောက်ကမသွားနဲ့ငန်းတန်းကွာပေါ်စည်းဟူယူပေါ်စည်းဟူယူကျွန်တော်ကအော်ခဲ့သတိပေးလိုက်ရပါတယ်အနည်းရှိလက
င်တွက်ဆထားလိုက်ပါတယ်။ငွေမှာအဖြူတည်းရဲ့အနက်ရည်နဲ့လက်သုံးလုံးခန့်အရင်များခေါင်းမအမိထိအတန်တန့်ဖြစ်နေပါတယ်။ကျွန်တော်ကအများဆုံးအတန်ပြုတ်နေသူဖြစ်ရလေကျွန်တော်အားကြီးကတွေးရွေသွားနေပါတယ်။ငွေမှာလွန်ပေါ်နေရာအမျိုးသမီးများတွေ့ခဲ့သည်မှာအီမွေဟုတ်မို့ဆိုသည်ကလည်းပြဿနာဖြစ်နေပါတယ်။ငွေတော့တွေ့နေပြီဒီမွေဟုတ်ရဲ့လားလာကြည့်ကြပါဦးဟာကျွန်တော်ကခေါ်သာခေါ်လိုက်ရတော့လေလာရဲကြမည်တော့မဟုတ်ဘူးထင်ပါတယ်။အိုးအဲ့ဒီတော့မလာရဲဘူး
မွေးကတော့ငန်းတန်ကြီးပဲနေရာမှပင်ပြန်အောင်ကြတယ်ဘလောက်ကြီးလို့လဲဒုတွနေတာကငန်းတန်တော့ဟုတ်တယ်ဒါပေမဲ့လက်ကောက်ဝက်လောက်ပဲရှိတယ်ဟုကျွန်တော်ကအော်မိလိုက်ပါတယ်ဘလောက်ကြီးမှတော့မသိဘူးကျုပ်တို့လည်းသေချာမကြည့်ရဘူးလက်ကောက်ဝက်လောက်တော့မကဘူးကုတ်တက်သွားတော့ရဲဘော်ချလိုက်မှာတောင်ထိပ်သို့ရောက်သွားပြီဖြစ်တယ်တောင်ထိပ်တွင်အနှဲငယ်အမောဖြည်နေပုံရပါတယ်။ဝင်းမာလည်းတူးရွကလေးသွားနေပါတယ်။ရှိသေးသလားရဲဘော်ဆလိုင်ကအော်ရွမိလိုက်။အေးရှိသေးတယ်ကျွန်တော်ကပြန်အောင်လိုက်တယ်။ရဲဘော်ဆလိုင်ကမွေးနေရာဟောင်းကိုလညှိုးထိုး၍အဲ့နေရာမှာပဲလားဟူသောအဓိပ္ပာယ်နဲ့မိလိုက်တယ်။ကျွန်တော်ကမွေးရှိရာရက်ကိုပြန်၍လညှိုးထိုးပြလိုက်ပါတယ်။ရဲဘော်ဆလိုင်ဟာမွေးရှိရာကိုဆင်းပါတယ်။ဟေးမဆင်းနဲ့ကွာမဆင်းနဲ့။အဲ့ဒီကနေပြီးခဲနေတာထူးကြပါဒီကောင်အောင်ဆင်းလာမှာငားရိုက်မယ်ကျွန်တော်ကအော်ရွေးပြောလိုက်ပါတယ်အတွေ့အကြုံများရလူကအထက်စီးရလိုက်ရင်မွေးကိုနိုင်ပြီဖြစ်နေတယ်ယခုလည်းထိုးကြောင်ပင်ရဲဘော်ချစ်လိုက်ရအထက်စီးမှယူခိုင်းထားခြင်းဖြစ်ပါတယ်လူတစ်ယောက်က၎င်းထက်မှစီးမိထားရင်ထိုးမွေးမှာစိတ်တရပင်အရှုံးပေးပြီးဖြစ်နေပြီတယ်စိတ်တရရှုံးနေသောမွေးကိုကျွန်တော်ကစီးကြိုရိုက်သရန်လွယ်ကူပေတော့မည်သို့သောရဲဘော်ချစ်လိုက်ကအထက်စီးရသားစီကမူကျွန်တော်ကမူမွေးကအထက်စီးကြနေကြအောင်တတိယထားမိငွေကလည်းမကြီးလာသည်မို့ခပ်ပပနေခဲ့မိတယ်ရဲဘော်ချစ်လိုက်သည်ငွေရှိအောင်ငုတ်ကြည့်ပြီးရှာဖွေနေပါတယ်တွေ့ရင်တွေ့ချင်းကြောက်ခဲများနဲ့အဆမပြေပြစ်ခတ်ပါတယ်ရဲဘော်ချစ်လိုက်ထူးခြားသောကြောက်ခဲများ၎င်းထံကျလာသည်နှင့်ကျွန်တော်ထံတက်တက်ကြီးထိုးချလာပါတော့တယ်ကျွန်တော်ကရိုးရိုးပြေးစင်းလာလိမ့်မည်ဟုထင်ခဲ့မိပါတယ်သို့သောတကယ်စင်းလာသောအခါတွင်မူဝါးတလုံးကိုတောင်ပေါ်မှထိုးချလိုက်ခဲ့သို့တဲတဲ့ဖျောက်ကြီးကျွန်တော်ထံကိုထိုးချလာပါတော့တယ်။ကြည်ရသည်မှာမွေဦးဝမ်းပိုက်သည်ပင်မြေကြီးနဲ့မထီပဲလေထဲတွင်ပင်ပြစ်ထွက်လိုက်တဲ့လှံကြီးချောင်းကဲဖြစ်ပါတယ်။ကျွန်တော်ကလည်းဝလုံးကိုလက်နှစ်ဖက်ဖြင့်စုံကန်၍မွေကိုရိုက်သက်ရန်အသင့်ပြင်ထားပါတယ်။ကျွန်တော်နဲ့နီးလာသောအခါကျွန်တော်ကခေါင်းကြည့်သွားပါတော့တယ်။မွေမှာကျွန်တော်ခံမှန်းသည်နဲ့တတက်စင်လွဲမှားနေပါတယ်။ပေါင်ပြားသို့မဟုတ်ထွာဆန်ကန်းရှိတဲ့အေယာမမွေကြီးဖြစ်နေပါတယ်။ကျွန်တော်ဆွဲကင်ထားသောသနဝါးကြောက်ဟာ၎င်းဟာအရာဖြောက်တော့တာရှိပေတော်မူ။မွေဦးလက်လက်နဲ့အနိုင်ယွမ်းကမဖြစ်နိုင်တော့ပေ။ပြေးချိန်ရှောင်းတင်းချိန်လည်းမရ။ပြေးရန်ရှောင်းတင်းရန်နေရာမှာလည်းမရှိပါ။ကျွန်တော်ရက်နေသောနေရာမှာတလန်မျှသာကျဲသောချောင်းလေးဖြစ်ပါတယ်။ဘေးနှစ်ဖက်တောင်ပေါ်တက်ပြေးယူလည်းမလွတ်နိုင်။ချောင်းတွင်ရှောက်ပြေးယူလည်းမွေကိုလွတ်အောင်ပြေးနိုင်မဟုတ်။ဤစီနင်းများကိုစာရှုသူတို့သဘောပေါက်ပါစေရန်ဖော်ပြလိုက်ရခြင်းဖြစ်ပါတယ်။ထိုချိန်ကကျွန်တော်၏အုံနောက်တွင်သို့ဝင်ရောက်ခဲ့သောအကြောင်းချင်းရများမဟုတ်ခဲ့ပါ။အထက်ပါချက်များကိုထိုချိန်ကသာကျွန်တော်၏အုံနောက်တွင်သို့ဝင်ရောက်လာပြီးမွေးကိုစတင်တိုက်ခိုက်ရန်တစ်ချက်ကလေးနှောင့်နှေးသွားပါကယခုချိန်တွင်ကျွန်တော်၏အယိုးများဆွေးမိကမြေရောစာဖြစ်နေကြပြီတော်မူ။ဤသို့ဆိုစီမွေးကိုကြောက်ရွံ့စိတ်ကလုံးဝမရှိမွေးကိုမိမိကဥအောင်တိုက်ခိုက်ရမည်ဟုသောအသိသာဝင်နေတယ်။မွေးကိုနိုင်ရမည်ဟုသောယုံကြည်ချက်ပြုအပ်ဖြင့်တိုက်ခိုက်ရန်အသင့်ပြင်ထားတယ်။မွေးဦးကောင်ချောင်းမြင်ထိလိုက်သည်နဲ့ကျွန်တော်ကကင်ထားတဲ့ဝလုံးကြောင်နဲ့ပြေး၍ရိုက်လိုက်ပြီးသားဖြစ်နေတယ်။မွေးကြီးရောက်မျောလင်းမယ်အလေးခံလိုက်ရသဖြင့်ရှောင်းတင်းခြင်းမရလိုက်။ခေါင်းကြီးနောက်ပိုင်းဇပိုးကိုလှလှကြီးမိလိုက်ပြီးတော့တယ်။မွေးကြီးဖို့တနဝါးကြောင်ကြီးရိုက်ချက်ကိုခံရသည့်အတွက်ကျွန်တော်၏စိတ်ဓာတ်အဖြစ်တိုက်ခိုက်မှုဒဏ်ချက်ကိုခံရခြင်းကပြင်းထန်လာဝန်ရတယ်။ဘယ်ကြောင့်ဆိုတော့ကျွန်တော်၏ရိုက်ချက်မှာဇက်ကောင်းကိုမြင်များထိသည့်ဆိုစီကမူမွေးမှာရှိမပြတ်ဆက်ပြေးနိုင်ပေသေးသည်။ရိုက်လင်ရိုက်လိုက်ခြင်းပင်ဆွေးနေသောဝလုံးမှာထပိုင်းကျုပ်ကကျွန်တော်လက်တွင်မှတရောင်ကန့်သာကျန်ရပါတော့တယ်။ဤချင်းနေတွင်မွေကသာပြန်လှန်တက်ခိုက်ပါကကျွန်တော်ဖို့ခုခံနိုင်တော်မူမဟုတ်ပါဘီ။ဤချင်းနေကိုကျွန်တော်ကလည်းရိတ်စားမိတယ်။ဤချင်းနေတွင်ကျွန်တော်တက်ခိုက်မှုကိုလျှော့လိုက်ပါကမွေကြီးဖို့စိတ်ဓာတ်ပြန်တက်လာပြီးပြန်လှန်တက်ခိုက်လာနိုင်ပြီတဲ့။ထို့ကြောင့်ပြေးနေသောမွေဤဇက်ပေါ်မှခွာ၍ပြေးလိုက်လျင်လက်ထဲတွင်ကျန်ရှိနေတဲ့တရောင်တသာကဝလုံးကြောင်းနဲ့ပင်မွေကြီးဦးကောင်းကိုတစ်ဖက်ဖက်ရိုက်ရည်ပြီးလိုက်သွားပါတယ်။မွေမှာချောင်းရိုးတိုင်းစုံရွေ့ပြေးနေရမှာကျွန်တော်ကလည်းမွေပေါ်မှာခွာ၍ခေါင်းကိုတစ်ဖက်ဖက်ရိုက်ရင်ကာယကာယနဲ့လိုက်သွားပါတယ်။မွေကိုဘေးကမြိုက်ပဲမွေပေါ်မှာခွာ၍ရိုက်လိုက်တဲ့နေ့အကြောင်းရှိတယ်။ဘေးကလည်းရိုက်ရင်မြန်ဆန်းသည်မှမှန်တယ်။သို့သောလက်နက်ကမွေသေးစင်နဲ့လက်နက်မဟုတ်၍မွေကပြန်လဲခုခံလျင်ရှောင်းတင်းနိုင်မည်မို့မိမိရှိနေမိမိမွေကိုရှိတူအကြိုက်ခံသလိုဖြစ်နေပြီ။အပေါ်ကခွာရခြင်းအဖြစ်မွေကပြန်လန်ခုခံလျင်ခုခံသည့်ဘက်က6ောက်ကိုရုပ်လိုက်ုံဖြင့်အန်ဒီရဲ့လွတ်ကင်းသွားပြီဖြစ်တယ်။ထို့ကြောင့်ကျွန်တော်မွေပေါ်မှာခွာလိုက်သွားခြင်းဖြစ်တယ်။
မျိုးသမီးများဟာကျွန်တော်နဲ့မွေးကြီးဖြစ်ကိုကြည့်ကအော်လိုက်ကြသည်မှာညံ့ညံ့စီသွားပါတယ်အချို့မှာမူကြောက်လန့်ပြီးငိုကြတော့တယ်သို့သောကျွန်တော်၏တတိကိုကိုသားခင်မိမမုန်းခင်ထံကိုကူးဆက်သွားတယ်မုန်းခင်ကဓာရှိကိုကင်ကနောက်မလိုက်လာတယ်အနည်းသို့သောတိတ်မကဲ့ရဲ့ပဲရေစိမ်းသားတို့ရောက်သောအခါကျွန်းပိုင်းများရွေးထားသောကျွန်းသားပေါင်များရှိတယ်ကိုစိန်ဝင်ကျွန်းသားမောင်နဲ့ကောက်ရိုက်ဟုနောက်မှရသောမုန်းခင်ကကုံရွေအော်တော်မှကျွန်တော်လည်းသတိရလာတယ်။မွေကောင်းပေါ်မှာခုံရွေးရှောင်လိုက်တဲ့ကျွန်းသားပေါကြီးတစ်ပြားကိုကောက်၍မွေကြီးစပိုင်းကိုကျွန်းသားပေါဆောင်နဲ့ရိုက်ချပြီးရရခုံကုံဘေးကိုခုံရှောင်လိုက်ပါတော့တယ်။မွေကြီးမှလည်းအထိနာသွားကဆက်လိုက်၍မပြေးနိုင်တော့ပဲခေါင်းပိုင်းမှတွန့်နေကအမိပိုင်းမှတဖြန်းဖြန်းရိုက်ခဲ၍ကြောက်တုံးကြောက်ခဲများကိုပတ်လည်နေပါတော့တယ်။ထိုချိန်တွင်ရဲဘော်ချလန်လည်းရောက်လာပြီးနှစ်ယောက်သားမွေကြီးကိုအဆုံးစီရင်လိုက်ပါတော့တယ်။ဒေနေပြီဖြစ်သောမွေကြီးကိုတိုင်းထွာကြည့်သောအခါကိုးတောင်တတိရှိပြီးလုံးပတ်ထွာပြည့်ရှိနေပြီတဲ့။မွေကိုတက်ပြတ်တိုင်းထွာပြီး၍တဲများစီသို့ပြန်လှည့်လိုက်ရတွင်မျက်ရည်ဝိုင်းသားနှင့်ကျွန်တော်ကငေးကြည့်နေတဲ့ဇနီးတဲ့ကိုတွေ့လိုက်ရပါတော့တယ်။အရှင်ကြီးပြေးသောလက်သပိတ်ချင်းတို့ကိစ္စတစ်ခုရှိသဖြင့်တွားခဲ့တယ်။ညဆယ်နိုင်ခွဲခန့်တွင်တင်မမဆင်း၍ဘိုတဲတွင်အိပ်လိုက်တယ်ဘိုတဲဆောင်ဤသတင်းပေးမှုကြောင့်တပိတ်ချင်းမှမုတ်ဆိုးကိုုံးဖေသည်နောက်တနေ့မနက်ကျွန်တော်အိမ်ယာမှာမနှိုးမြူကားပင်လာရောက်စောင့်နေတော့တယ်အိမ်ယာမှာထား၍မျက်နှာတင်နေကဲဘိုတဲဆောင်နဲ့ကိုုံးဖေတို့ကျွန်တော်ထံကိုရောက်လာကြတယ်ကဲစူစမ်းပါအောင်စောစီးသည်ဘာသတင်းကြပြီးရောက်လာတာလဲသတင်းတူကိုရလာလို့လာဟုကျွန်တော်ကစက်တိုင်းမေးလိုက်မိပါတယ်ဆရာကြီးဒီတစ်ပတ်တောလေခြင်းရောက်မလားလို့တရင်ကတော့ဆိုင်မဲဟုကိုုံးဖေကပြန်ပြေတယ်ဘယ်တော့လဲဗျတော့ကတော့ကားလန်းတောင်ဘက်ကတော့ပဲစင်ကူးနယ်ဘက်ကနွေယုံဥပိရှင်မှွေနေတာနဲ့ကားလန်းတောင်ဘက်တော့မှာဆိုင်တွေနေတယ်လို့တက္ကသိုလ်သမားတွေကပြောကြတယ်အဲ့ဒါဆရာကြီးလက်နိုင်မလားကိုုံးဖေကကျွန်တော်မေးသည်ကိုဖြစ်ရင်ကျွန်တော်ကပြန်မေးပါတယ်အေးဗျဒီနေ့ကတော့ကိစ္စကလေးရရှိနေသေးတယ်နောက်ပြန်မှတွေ့ရအောင်တနက်ကတော့တလက်ထဲပါတယ်ဗျကိုုံးဖေမှလည်းသနပြကျွမ်းကျင်သောမုတ်ဆိုးတယောက်ဖြစ်နေ၍အားရုံအားနာနှင့်ပြောလဲရပါတယ်။ခွေးစားမရှိပါဘူးဗျာ။တလက်ထဲပါလဲဆရာကြီးပဲပြစ်တာပေါ့။မနက်စောစောတက်ကားကြုံနေလိုက်သွားပြီးနေချင်းပြပြစ်တာပေါ့။ကျွန်တော်ညလာခဲ့ဦးမယ်ဆိုကကိုုံးဖေကပြောပြောဆိုဆိုနေပြန်သွားပါတော့တယ်။ကျွန်တော်တပည့်ချင်းရောက်တိုင်းကိုုံးဖေကလည်းကျွန်တော်ထံဤသို့ပင်ရောက်လာစမြဲဖြစ်တယ်။တော်ပြစင်ရပါကအစီအစဉ်များပြုလုပ်ခါနှစ်ယောက်သာတော်လေကြ၍တော်လေခြင်းမရပါကစကားစမြည်ပြောလူချင်းခွဲလိုက်ကြပါလေ။ယခုလဲဆိုင်သတင်းကြားထားစဉ်နဲ့ကျွန်တော်ရောက်ချိန်တက်ဆိုင်နေသဖြင့်လာရောက်သတင်းပေးရင်တော်ပြရန်စီစဉ်ခြင်းဖြစ်ပါတယ်။ကျွန်တော်ကိစ္စမှာအရေးကြီးလာသည်မဟုတ်ရကထုံနေနှိမ့်လေတွင်ပင်ပြည်စီသွားတယ်။ညနေထမင်းစားပြီးချိန်တွင်ကိုုံးဖေရောက်လာပြန်ပါတယ်။တိရိုက်ကားတွေကမနက်တိတ်ဆော့ဆော့ထွက်မဲ့ကားမရှိဘူး။ခုနိုင်လောက်မှထွက်မဲ့ကားတစ်စီးတည်းရှိတာ။အဲဒီကားနဲ့ပဲသွားကြတာပေါ့ဟုကိုုံးဖေကခီးရောက်ဆိုင်ပြောလေတယ်ထိုင်ပါအောင်ဗျခမရကလည်းဖင်ပါတဲ့ရွာကလာသလိုပဲအေးစစ်စစ်ပြောတာပေါ့ကိုုံးဖေကမထိုင်မဲ့ရက်နေသဖြင့်ထိုင်ရန်ပြောလိုက်ပြီးစောစောမရလဲဘယ်တက်နိုင်မလဲလေမုတ်ဆိုးဘုံတန်းကဘုံဆူထွားတာပဲမရတော့လဲတောကြည့်ပြီးဖြစ်တာပေါ့ဗျာအညောင်းပြေလမ်းလျှောက်တဲ့သဘောထားလိုက်တာပေါ့လေဟုကိုုံးဖေစိတ်မပြတ်ရန်ပြောလိုက်ရတော့လေနေမြင့်မှာတော့တောရင်းဝင်လင်လက်ချီးပြန်ခဲ့ဖို့သာများနေတယ်ဒေါ်ကောင်ဟူဒီမှာမနက်စောစောသားတော်ပြီးပါကလူသူကင်းဝေးရာစိတ်မြန်ကောင်းရာတောမြောက်ကိုတွားရောက်ခူအောင်အိတ်ဆက်နားနေကြကြတယ်လူတွင်ခေါင်းသောတောနတ်ကြီးများတွင်သာနနက်9နာရီကျော်စင်တန်လောက်ထိစားတော့နေကြကြတယ်ယခုစလုံးလယ်မဲ့တောမှာတစ်ခုတ်ဝါခုတ်အလွန်ရှုပ်သည့်အင်းနိုင်တော်ဖြစ်၍တစ်ပင်ကျဲကအောက်ခြေရှင်းနေတယ်ထို့ကြောင့်သားကောင်းများအား9နာရီကျော်လင်းစားတော့နေသည်ကိုတွေ့ရန်မျှော်လင့်၍မရနိုင်တော့ပေမိုးဆိုးများဖို့တားကောင်များစားတောက်နေစေတွင်တွေ့ရမှအခွင့်သာကပြေးရဖို့လမ်းများပေတယ်။တားကောင်များမှာအစာကိုမတ်နေခြင်းမိမိတို့စားတောက်နေသူများဆူညံနေ၍မိုးဆိုးများအနာကလာသည်ကိုဂယုံပြုမိပဲရှိနေခြင်းမိမိတို့ဤသူများကမိုးဆိုးများကိုခေါ်ယူတကယ်သို့ရှိနေခြင်းလှုပ်ရှားမှုများကမိုးဆိုးများ၏မြင်ကွင်းတွင်ထင်းကနေနေစေခြင်းစသည်တို့ဟာမိုးဆိုးများတို့အလွန်ကောင်းတဲ့အခွင့်အရေးများပါပဲ။ထို့ကြောင့်မိုးဆိုးတို့ဟာစောရင်တည်းများစောစွာတော်တွင်သို့ရောက်အောင်တွားကြရပါတယ်။တော်ကောင်များစားတော့ပြီးစီ၍အဲ့ရတွင်တွေ့ရလွင်မှုမုဆိုးများကတပန်းရှုံတော်တယ်။စိတ်ညစ်စွာအိတ်ဆက်နေသောတောက်ကောင်များကိုကြိုတင်သိမြင်နိုင်ရန်အလွန်ခက်ပေတယ်။အုံနှင့်အသေးနှင့်နေသောအခါများတွင်မူ
ကင်းကောင်ကရန်သူကိုမြဲတမ်းချောင်းမြောင်ကြည့်ရှုနေတဲ့ဒီသာဖြစ်ရလှူရှားနေရသောလူကစိတ်ငြိမ်စွာချောင်းမြောင်ကြည့်ရှုနေသည့်တာကောင်ကိုမြင်ရဖို့ကခက်ပေတယ်တာကောင်ကသာလူကိုယင်မြင်ရဖို့အလွန်ခွင့်တောင်းနေကြတယ်ထို့ကြောင့်တာကောင်များအိတ်ဆက်နေခြင်းနေ့လယ်ပိုင်းတွင်နေပူခံ၍မဆိုးများတောလေလေမရှိပေမနက်ပိုင်းအချိန်များလျှင်ညနေပိုင်းတောကောင်များအိတ်ရာမှာပြန်ထားခြင်းတွင်သာ တော်လေလေရှိကြပါရဲ့ယခုကိုုံးဖေးပြောတဲ့တိုင်းဆိုရင်ရှင်းနိုင်ချက်စောရွေတော်ရင်သူမရောက်နိုင်ပြီထို့ကြောင့်နေဘူးခံ၍လမ်းလျှောက်ပြီးပြန်လာရန်သာမျှော်လင့်ဖို့များနေပြီဖြစ်တယ်ဒီလိုဆိုရင်လည်းကျုပ်တို့ထမင်းလို့ယူသွားရအောင်ကျွန်တော်ကရာသီချိန်ကိုအကုန်မခံလို့၍ပြောလိုက်ရမလိုပါဘူးဆရာကြီးဟာတစ္စကံတွေရှိနေတာပဲတို့ချက်ပြီးသားဝင်စားသွားတာပေါ့တို့စားဖို့တို့ဘာတို့ပြန်ချက်လိမ့်မပေါ့တကုတ
ရင်နဲ့နေကြရတော့လေသူတို့ဤစကမ်းများသို့လာသည့်ဧည့်သည်ဆိုရင်မျက်နှာစိမျက်နှာချက်မရွေးတရာကြီးပြူစွာဖော်ဖော်ရွရွဧည့်ဝဲပြူတတ်ကြလေတော့ကောင်ရလင်သူတို့လည်းစားရသည်မို့မူဆိုးများဖို့ဆိုရင်ကအာတတ်တယောအကူညီပေးတတ်ကြပါသည်ကျွန်တော်ဖို့မှမူယခုတော့ကိုတိတ်မကျွမ်းသည်မဲမရစီကမူတော့ကျွမ်းသွားတယ်လေကျွန်တော်ဖို့အရှုံးမရှိဟုတွက်ခါခံစိတ်ပင်နေလိုက်ပါတော့တယ်ဒါဖြင့်လည်းဒီကလဖဲ့လေးပါလေတောက်သွားတာဘောဟုပါရမီဖိဘက်ဖြစ်သူတဲဆောက်ကလဖဲ့အတွက်သူစီစဉ်ပါမိဟုသောအထိပယ်ကိုဖော်ထုတ်လိုက်တယ်အစီစဉ်မှာပြတ်တလောက်ဖြစ်သွားပါပြီထို့နောက်ဘူတဲဆောက်ဤသမီးကလေးယူလာသောလဖဲ့ရဲ့ကြံကိုတောက်ရင်၃ယောက်သာစကားကောင်းနေလိုက်ကြသဖြင့်ညာဆယ်နိုင်ထိုးမှလူချင်းခွဲလိုက်ကြတယ်ရာသီမှာတစားဝုံးလာဖြစ်ပြီးတဲမှာလည်းအီယာဝတီမျက်နှာဖူကံမမြင်ထိတ်တွင်တိဆောက်ထားရာအတော်ချမ်းအေး၍နေပြီထိုကြောင့်အရာတွင်ဝင်ပြီးဆောင်းနှင့်ထွေး၍ကွေးလိုက်သည်နှင့်ခနွေးနွေးဖြစ်ကာအိပ်ပျော်သွားပါတော့တယ်ညာကကောင်းစွာအေးလျောက်သည့်ကြောင့်နနက်9နာရီခွဲသည်နှင့်နိုးတော့တယ်အရာမှထား၍ကိုလက်တုပ်သည်မျက်နှာသိပ်ပြီးသောအခါတဲဆောင်ဤဘဲပြုံနံပြားကော်ဖီတို့မှအသင့်ဖြစ်နေပြီကျွန်တော်ဝေးစားလဲပြီးသည်နှင့်ကိုုံးဖီလည်းပေါက်ချလာပါတော့တယ်ကော်ဖီပဲနှင့်နံပြားတို့ကိုစားတော့ပြီးသောအခါဓမြောင်ချိတ်ထားသောကပတ်ကိုဆွဲပတ်လိုက်တယ်။ရန်တော့ဆလွဲကိုကပတ်ပေါ်ကထပ်ပတ်လိုက်ပြီးရေဘူးကိုလွဲကတနတ်ထန်း၍တစ်တိုက်ကားရှိရာကိုထွက်ခဲ့ကြတော့တယ်။တစ်တိုက်ကားမှာခုနှစ်လိုက်ထိုးပြီးမှထွက်တော့တယ်။မိုးကိုလန်တိုင်းလေးမိုင်ခန့်သွား၍တောင်ဘက်တော်တဲ့သို့ချိုးဝင်ခဲ့ရာငါးမိုင်ခန့်သွားမိသောအခါလူရစကန်းကိုရောက်ကြတော့တယ်။တက္ကသိုလ်သမားများမုံမလင်းမီကပင်တော်တဲ့ကိုထွက်သွားကြပြီဖြစ်၍စကန်းတွင်လူဆောင်များသာကြံတော့တယ်။တို့ကိုထမင်းကျွကြပါအောင်ဟာဟုကားပေါ်မှာဆင်းလင်းဆင်းချင်းကိုုံးဖေကမြေစုကိုမှအမိမတက်ပဲပြောလိုက်တယ်ထမင်းကတော့ကျုပ်တဲကကြပါလေဇနက်တဲတွေကဟင်းတစ်ခွက်စီခက်ခဲကြကွာခမရတို့ဟာကလည်းစောစောလာကြရောပေါ့ဒီချိန်မှလာလို့ဘယ်ကလာပြရတော့မလဲဟုအသက်60ခန့်အဖိုးကြီးတယောက်ကသူ့စကန်မှာလူငယ်ကလေးများကိုဟင်းခက်ခဲရန်ပြောရင်ကျွန်တော်ဘက်ကိုလှည့်ကစတိုက်ပြောလိုက်ပါတော့တယ်ဟာဗျာခမရပါဇက်ပုတ်ကြီးရေးစေးပြဆံပါဗျာအကောင်ရလာရင်တော့ခမောင်ပေးဦးကိုုံးဖေကရှည်ရင်နောက်လိုက်တယ်အမမောင်ရတို့ကတော့မုတ်ဆိုးဆိုရင်ရလဲကျွေးမရလဲကျွေးပါပဲမင်းတို့အပင်ပန်းခံရကြိုးမနှက်မဆိုးလို့ပြောရတာပါဟာဟာဟုပြောရင်အဖိုးကြီးကရီပါတော့တယ်ဟုတ်တယ်ဗျတို့တို့ကပင်ပန်းခံပြီးတောလဲလာတဲ့လူကိုရသိကျင်တယ်ဟုကျွန်တော်ဘက်ကိုလှည့်၍ပြောပြန်ပါတယ်စမောင်ရင်တစ်ခွက်ငရုသီးတောင်တစ်ခွက်နဲ့ငချက်ဖို့တပကံကျွန်တော်ရှေ့ကိုရောက်လာသည်နဲ့အဖိုးကြီးလည်းသူရဲ့တဲတဲ့ဝင်ကထမင်းခူးလာပါတော့တယ်သူတဲကစွန်တာနီပဲကြော်တစ်ခွက်ပါလာတယ်ကျွန်တော်တို့လည်းပဲနဲ့နံများကခံနေ၍ထမင်းသိမ့်ဝင်သာကျွန်တော်စားသည်ကိုကြည့်ပြီးတဲအစားနဲ့ကြပါလားမုတ်ဆိုးဒါလောက်ကလေးစားလို့ဘယ်ဖြစ်မလဲနောက်တစ်နေ့ကဘယ်ချိန်မှစားမလဲမသိဘူးအဖိုးကြီးကအာမရဖြစ်နေတယ်သပိတ်ချင်းကပဲပြုတ်နံများစားလာလို့ပါဗျဟာနေပါစေဒါလောက်ကတော့ပန်းမကြည့်ပါဘူးကျွန်တော်တို့ကငင်းလိုက်ပြီးခကြီးဆက်ထွက်ခဲ့ကြတယ်မိုးကုံစားဖြစ်၍တစ်ပင်များစီကားဆူပြေခြင်းဖြစ်တော့လေအင်းတိုင်းတော့နဲ့ကျောင်းကုန်းမှာခက်ရှင်းရှင်းပင်ဖြစ်နေပြီတော့လေမြန်များမှာလူတရက်ခန့်ရှင်နေသည်မှာပါဇုံတွင်ပိတ်ပေါင်းများမရှိသလောက်ပင်စကမ်းမှာကုံကြော်ကလေးတိုင်းအနောက်ဖက်စီကိုထွက်ခဲ့ကြတယ်ကုံကြော်ကလေးဆုံးသွားသောအခါဝါရုံများဖုံးလျက်ရှိသောရိုးတစ်ခုအတွင်းကိုဆင်းရဲကြပြီးရိုးတိုင်းအောက်ကိုစုံခဲ့ကြတယ်ထိုရိုးမှထွက်လိုက်လျင်တော့မှတောင်ဘက်ကိုနှိမ့်စင်သွားတယ်။
อันนี้แบงก์หุ้นนั่นจีลายาตาอุ้มยาชิวมยาอุ้มยาทัดทัดพี่ก้าเส้นสูงนี่ตัวโตกูจุยยาบีโร่เลยแล้วก็ตัวแบบตัวเล่ไรดีเนี่ยเก๊กเก๊กหุ้นบริษัทก้ามีก้ามีพ่อมากงจอบตัวเองกงพี่ก้าเล็บพี่พี่อันนี้บาร์เลยสนองก้าเจ้าก้าอย่างตัวมีดีตัวมาตัวที่กูน้ำเล็บพี่จางวีจีนี่ไล่มีเลยไอ้ตัวก้ามีเมื่อเพื่อนชิมวยลูกสายนี้ก็จะไม่เอาพี่ลาบีหูน่ารำมาว่ารู้ยุคก้องงี้สิเลย ไซนี่ก็เอริมาชินเดลุตเรียร์ฮาร์เรฮูโกงพีก้าขัดดูดูเชนแบบนี้ยงจ้าอยากโกงจอบกูจะไล่ยาบาร์เลยโกงจอบกูจะต้องหาหน้าพัดดูใส่ยี่ตัวจ้าเบียมาร์เลยจะนอนนิเนมูมูลากรีก้าโต้กงูมีอะไรมาทาดีบีนี่ก็เลยปูลาพิทเบียเป็นแม่ข้างก้าเชียร์เชียร์จังสนามยาโกมจีโรบ้าโตมาเลยเชนเลนีบีโกงพีก้าเลยน้องน้าจ้ามาไซนี่มีปัญหาเบียนเบียโต้กงจังกูใส่เหมือนซาโรบ้า โตเชนีตบีมีอาชีพในรูดาลีลายมันไม่ใช่ยังลิจามาตายตัวนี้บาร์เลยเมื่อตอนนี้มาส่งตัวอยู่เอ็นจิมเป็นบอกรีมีอาปองนี่โตดึงหัวเงยจ้าวบีเอ็นจิมเป็นบอกตัวกูจ้าวอยู่ชิดูจิลายาว่าเราไม่ได้คุยกับตัวยาร์เลยจิลาวเราตัวนั้นดีหูตัวมีเลยจิตวิญญาณเป็นตัวมีหูสิบันพลายข้าตัวกูอยู่ใส่ชาวพุยจิชูมีเบียนอเล คือสายวิจัยดีเนี่ยเอ็นจิ้มเป็นเบาหน่อยยามยาด้วยช่วงยาเป็นนิดเดียวด้วยยาเลยที่สัจจะจิตได้ตัวข้าช่วงยาชาวด้วยอยู่ในเบบีกินยามาไม่ค่อยตัวเนี่ยยาด้วยทะเลสัมยาลูเรียชิอันชินดีตัดเด็กกันจะเป็นพี่นี่เลยตัวโตช่วยล้อตัวทะเลสัมล้อสุดที่กูเข้าใจอันลูนี่เบเลยยี่จิ้วตีชาเอาจียาด้วยมูช่วยชิอันในดูเลยชิอันคุดเลยมีความดีอ่ะ วันเชียร์ลูลูสัตเชียร์ลูลูเชียร์ข้างเงียบมีอะไรมาเดินมาคุยด้วยยาร์เองเชียร์เนี่ยช่วงนี้ก็ไอ้มาลองมันนี่ละจังเนี่ยตัวก็มีลูชาจินพิจารณ์ตัดเด็กแค่นี้เป็นเองช่วงลูยาร์ได้ไปพิพิธภัณฑ์ด้วยยาขนาดนั้นมามีเงียดีว่าเราไม่สิมาลาจังด้วยยาร์เองว่าเราไม่เนี่ยนี่เลยเชียร์มาปูมูมีอะไรล่ะก็ช่วงนี้ก็เลยปูมูทุลาวาร์เองอ่ะช่วงนี้มีอะไร ความหุ่นมีอันเนี่ยสามหุ่นมีอันแบบดูสิจ้าทัวร์นี้ข้ามตัวดีบ้างสาวเปลี่ยนวันนี้สะดวกยาวกว่าตีจานในเบบีตัวเชียร์ข้ามข้างก็มาตีจ้าจะคุยที่ช่วงสูงมุดเรียดีเว่ช่วงเจ้ามีอันจะจุ่นในยาบีเด้เชียร์มีอันมาเลยรอเลยเชียร์เต็มมาจะคุยดีจ้าจุ่นในยาเลยช่วงมีอันที่พี่เนี่ยไล่ไปกันว่าเราสาวตัวเป็นก็เขยบีบีโจดีว่าเราเป็นใครง่ายจะแข่งกว่ามา จุยจุยหูดอวายองเงียบยัยโอดังกูจ้าเลยยาเลยทุนยาด้วยตระวาระกองกองสิ่งที่พี่เจ้าวายองเงียบยากาสีจูพี่อันนี้เบบีจ้าจนนั่นเลยวายองจีงกูกลายกาไม่มีนิมาเวกูเป็นยังจีเย่วารอด้วยตากองกองยี่ยองกูชาวพุทธจีมีเลยมีดียากูมาตุยาดูกาเสดูดูกาวายองจีงกูกลายเป็นเลยสิ่งที่ดันจีเป็นเลยทุกทุกจีเลยเสดูดูเลยลอยเย่ เช่นกันเขียววายองเขมียาอุเบนจโนมีนิยามีตัวโตก็ยังจีกูจะคุยที่มีนิยามดีวายองเขมียาเลยจะจีจีโอนิจ้าเซบีตากอมามีจีรุ่งกันเลยทบอบิมเชดเจ้าโลเอ็นเดียวว่าดมโฮจีโลดมโฮจ้าโลจะเดโลจโนมีอะไรดีมาอีตากอมียาลาพิบีเลยทุจ้าวายองเป็นจีมีจีสิโตดาอายุสัยชาวพุทธมีบาร์เล ชิบะทาวยูจีเร่ทันยูจีเร่บ้ามามันมีอะไรบ้างสลันจีเร่ตัวตัวยาวายองบินจีนเป็นจารุ่นมีดอกขับบาร์คู่ด้วยยาเร่ทุ่มยาดอกกูจะพยายามชิบะทาวก้าจีเร่ดอกค่ะจะพยายามแค่เจเร่สิแค่นี้จะอันยังคู่ด้วยยาเร่ทุ่มยาวอีเลเรมูจะน้องมีอะไรมาทาร์ดมีเงินกูมีอะไรยาร์เร่มีเงินมาจีดกังกูมูจีดกังก้ามีอะไรจิมเชเร่กูอุ้มไปกูเลี้ยงก้าก้า จีกูมีอะไรมั้งจีกูเล่นอยู่ทุกปีอะไรไปเลยจันนวลนี่เอาลงมาปีดีพี่นี่ไปเลยตัวจีนูบุญยังอ่ะมันจูจ้าบ้าไปก็รับไปอยู่นักกงลงอัตตาแทนใจยังไม่แล้วจีบลาพี่อะไรมีหูมีอะไรกันยามาจีอยู่ไม่ไปแทนใจยามีหูด้วยวันตายเองจันนวลก็อาบารียาเปล่าเลยเด้ฮะเสียจีถ้าเชนจีไปเดินแล้วเปล่าถ้าก็ไม่ไปละถ้าหูตัวเราเองเชนจีใส่สูเลยไหม ถ้ามีผู้ชายเนี่ยเต้นเอางานที่นี่แล้วไม่มีส่วนตัวเนี่ยชินจีก็จะละถ้าเอาตามลงเนี่ยที่นี่จะนั่งรู้ก้าวหนึ่งก้าวยามาตีจ้าเลยแบบ
တိတ်ကောင်းတဲ့လက်ပဲကုန်းဖေကမွေကြီးကိုတတ်မဲ့ပြုနေတော့ကျွန်တော်ဟာစိုးရင်ကြီးတားနေကအကောင်ကြီးတစ်ကောင်ရမည်ဟုစိတ်ချလက်ချပြောနေတယ်ကျွန်တော်ကလည်းယနေ့ဖို့အကောင်ကြီးကိုလုံးဝမျောလင့်ထားသူမဟုတ်ရကဂျီနေမွေကိုလက်လွတ်ရမှာနှမျောနေမိတယ်သို့တော့ကုန်းဖေဆွဲလက်မှာအလွန်ကြီးမားနေပုံရသဖြင့်စိတ်ထဲတွင်ဟာရတာနဲ့၎င်းရဲ့ဆန္ဒကိုလိုက်ရောရပါတယ်ကဲကဲဒီလိုဖြစ်ရင်လည်းစိုးအောင်ကြည့်အောင်ဗျာဘူးသူရဖြစ်တာပေါ့ဟုကျွန်တော်ကပြောပြီးမွေနဲ့ဂျီကိုတည်ကြစွာလေးလာမိပါတော့တယ်ဂျီမာဂျီမာကြီးစားဖြစ်၍တေးဒီမာမကြသေးကြောင်းတွေ့ရတယ်မွေပါးစပ်တွင်ခေါင်းပိုင်းသာရောက်သေးတယ်မွေကြီးမာတားကောင်းများကိုမြို့သွားခါတားကောင်းရိုးများကျိုးကြည့်အောင်လိမ်ပြီးတားကောင်းကိုပါးစပ်မှာချွဲကြည့်သောရေများတုပ်ပြီးမှမျိုးသည်ဟုပြောတတ်သည်များကိုကြားရပေါင်းများထားတယ်ယခုဂျီမာမှုရိုးများကျိုးကျင်နေသည်ကိုမတွေ့လုံးဝပုံပြက်ပဲအကောင်းပကတိတွေ့နေရတယ်ကိုဘော်တွင်လည်းအကြည့်ရွယ်အေးတစုံတရာမတွေ့ရပဲခြားခြားသွေးသွေးပင်ဖြစ်နေတယ်ငွေကြီးမှာတိတ်မကြီးလားပေါင်ပြားခန့်သာရှိတယ်ဥကောင်းမှာလက်သီးစုပ်ခန့်သာရှိတယ်အရှိ8000ခန့်ရှိမည်ဟုခန့်မှန်းရတယ်အမျိုးအစားမှာစပယ်ဥမွေဖြစ်ပြီးတကောင်လုံးတွင်အပေါက်ပြဲဒဏ်ရငယ်များတွေ့ရှိရတယ်ကြီးများမသေးမီခွာဖြစ်ပေါက်ထားသလိုပါးစပ်ဖြစ်ကိုက်ထားသလိုမသိရခူကန်တခက်ခဲသည်မှာတော့အသေးစားဖြစ်ကြောင်းတွေ့ရတယ်ဘေးဘက်ဝင်းကျင်ကိုကြည့်မိရာငွေကြီးလူလိုက်ထားသောအရာများကြီးမား၏ရုံးကန်ထားပေါ်ညာသောချစ်ကုတ်ထားတဲ့ခွာရများကိုတွေ့ရတယ်၎င်းပြင်အိုင်ဘေးမြတ်တော်တွင်၌အောက်ခြေမျက်ချောင်များမှာငွေကြီးကိုလုံးကန်ကျဲတဲ့လှိုင်ကောင်းရှိတစ်ခုပဲတွေ့ရှိရတယ်မွေဟာယခုကြည်ကုန်ဖမ်းနိုင်ပြီရများစွာထိုနေရာမှာစောင့်၍ချောင်းခဲ့ပုံရတယ်မွေနဲ့ကြည်ကိုပြန်ကြည့်လိုက်ရာစနောင်းရောက်လာသဖြင့်မွေမကြီးကိုဆက်မမျိုးပဲအရေးကြီးကြည့်နေပုံရပါတယ်အန်နေရှိပုံပေါ်ပါကယခုချိန်တွင်ကြည်ကိုအလွယ်တကူလှုပ်ပြီးထွက်ပြေးနိုင်သေးသည်မဟုတ်ပါလောကျွန်တော်တို့ကအန်နေပြုတ်ကြောင်တွေ့ရှိရသောအခါကြည်ကိုဆက်၍မျိုးပါတော့တယ်မွေပါးစပ်နဲ့ကြီးမားမဆန့်ဖြစ်နေရအလွယ်တကူမမျိုးနိုင်ပေပထမပါးစပ်ကိုအစွမ်းကုန်ဖြစ်လိုက်ပြီးမှတလက်မခန့်မျိုးလိုက်တယ်ထို့နောက်နားနေပြန်တယ်အတန်ကြာမှတဖန်ပါးစပ်ကိုဖြည့်၍တလက်မခန့်မျိုးလိုက်ပြန်တယ်လက်ပင်ဆုံးသွားသည့်အချိန်ကျွန်တော်မအံ့ဩမိသည်လက်ပင်ဆုံး၍ပခုံးသို့ရောက်သောအခါတွင်ကအံ့ဩစရာဖြစ်၍လာပါတယ်ကြီးမားကြီးပခုံးမှာလူကြီးကိုလုံးတမကြီးမားနေတယ်မွေဦးကောင်းမှာလက်သီးစုပ်ခန်းများသာရှိတယ်။မြေကဲ့သို့မြို့မြင်နေ။ပခုံးရောက်တွင်မွေကြီးဟာအတန်ကြာနားနေတယ်။ပြီးမှပခုံးကိုငုံမိရန်ပါးစပ်ကိုတဟားဖြစ်လိုက်ရာပါးစပ်ကြီးပြဲထွက်သွားတော်မူဟုပင်ထင်လိုက်ရတယ်။ပခုံးကိုငုံလိုက်မိပြီးနောက်ဆက်မြူရန်အတွက်စူးစားရမှမူပို၍ခက်ခဲလာကြောင်းတွေ့ရပါတယ်။ပါးစပ်ကြီးကွဲစားပြုတ်ပြီးသွေးများထွက်လာပြီးဟုပင်ထင်မဲ့ရတယ်။တကယ်လည်းပါးစပ်မှာသွေးရောင်များထလာတယ်။သူတို့ပါးစပ်မှာတကယ်ကွဲပြီးမသွားပါမျိုးသီးချိန်သာနှေးကွေးပါတယ်တခါမျိုးလင်းလက်မဝက်ခန့်များသာမျိုးနိုင်တော့တယ်ပခုံးကုန်သွားသောခါကြီးလက်တစ်ဖက်မှာခေါက်လျက်ကန့်လန့်ကြီးမွေးကြီးလက်ပင်တွင်းကိုဝင်သွားပါတယ်ပင်ကိုကချီချီဝက်ခန့်လာတုတ်သောမွေးကြီးလက်ပင်ကလေးမှာပေါင်များခန့်တုတ်သော၎င်း၏ကိုလုံးထက်သုံးစားခန့်တုတ်လာပါတော့တယ်ကန့်လန့်ဝင်သွားသောကြီးလက်တစ်ဖက်မှာခွာမွေးကြီးလက်ချောင်းကိုထိုးခွက်နေတဲ့တံကိုတွေ့နေရတယ်ရေပြားကြီးမှာစူကကြီးခွားထိုးထွက်နေသည်မှာရေပြားကိုဖောက်ထွက်ရန်တက်တက်ကလေးသာလိုတော့သည်ဟုထင်ရတယ်။ယခုချိန်တွင်မွေဟာကြီးကိုပြန်ထုတ်ရန်မလွယ်ကူတော့ဖြစ်ရ။ကျွန်တော်တို့ဟာမျက်ချီမပြတ်မခံတော့ပေ။ကျွန်တော်လှုပ်လိုက်တိုင်းတရှူးရှူးနဲ့နှာမုတ်ကခြောက်နေပါတော့တယ်။စပတ်အုံးဆိုသည်မှာလူနဲ့တွေ့လင်ဘာမှမလုပ်တဲ့ခွာစည်းလင်လည်းခံနေ၊တဲယူသွားလင်လည်းခံနေ၊ရိုက်တက်လင်လည်းခန်းရှာသည်ဟုရခင်ကအတွေ့အကြုံရသိခဲ့ရဘူးတဲ့လူကိုတရှုရှုနဲ့နှာမုတ်ရန်ထောင်သည်မှာကယခုချိန်သည်ပထမဆုံးချိန်ဖြစ်တော်တယ်သူနဲ့တကောင်လုံးကုံသွားသောအခါငွေပါးစပ်မှာအကောင်းပကတိပင်ပြန်လည်တွေ့ရှိရတယ်လက်ဘင်းတွင်ဘူကြီးဖြစ်နေကမလုံနိုင်မရှာနိုင်ဖြစ်နေရှာတော်တယ်ကြီးတကောင်လုံးအစာရင်စီတို့ရောက်ရန်မြည်မြမျိုးရမြည်ကမတီးရတော့ပါကြီးတကောင်လုံးမျိုးပြီးသည်နဲ့ကျွန်တော်တို့ထွက်လာခဲ့ကြပါတော့။အံ့ဩစရာပဲနော်။ပါးစပ်ကြီးကိုပြဲထွက်သွားပြီးအောက်မိလား။ကိုုံးဖေကအံ့ဩနေတယ်။မွေးဟာတကိုယ်လုံးစက်ပေါင်လိုပဲ။ကြေအောင်လဲချဲ့လို့ရတယ်။မြင်ခဲ့တဲ့အချိန်ပဲကိုကိုပြားလို့လည်းရတယ်။ရှုံလို့လည်းရတယ်။အဲဒါကြောင့်ကြောက်ကြကလေးတွေမွေးကြီးတွေဝင်နေတာပေါ့။
ကိုပြပြီးငါဘက်လူတွေရတယ်ကျွန်တော်ကတွေ့ဦးသည်ကိုပြောပြတယ်ကိုုံဖေးကတန့်တော်ခေါင်းတညင်ကြီးဖြစ်နေတယ်သူကတော့မှကြော်လေလင်တော့မှပုံမနှဆိုင်လာတယ်ဝါရောကြီးမှပူပြီးမိုက်လိုက်ကမကြမီဆိုင်အုပ်ချီရမြလဲလဲဆက်ဆက်ကိုတွေ့ကြရတော့တယ်ဆိုင်များမှာကျွန်တော်ရှိမှကတ်ထွက်သွားဝင်ရတယ်ကိုုံဖေးကဘယ်နဲ့လဲကျွန်တော်ပြောဦးလားရှင်ကြီးပြည့်တဲ့လမ်းဟူတော်တဘောနဲ့ဆိုင်ချီရမြကိုမ
ုံတရားကိုလမ်းသွားသည့်ပမာကံကြောက်ပြေးလွှားထားသည့်ခြေရာများကိုတွေ့ရတယ်။ခတ်တုတ်တုတ်ဆက်လိုက်ကြရာဆိုင်းခြေရာများသည့်ပေ300ခန်းများနဲ့သောကြောင်ကြီးတစ်ကြောက်ကိုဆင်း၍တစ်ဖက်ကိုတက်သွားပြန်တယ်။ဒုံနဲ့လိုက်ရင်းလိုက်ရင်းဆိုင်းခြေရာများမှာမြောက်ဖက်စီကိုဥတီသွားပါတော့တယ်။သွားပြီဗျ။ဒီကောင်တွေကားလမ်းဖြတ်ပြီးတော့မြောက်ဖက်ကိုကူးသွားကြပြီ။ဒီကြားမှာခိုးဖို့တော့မရှိတော့ဘူး။နေကလည်းရည်နေပြီးကိုုံးဖေကလည်းလက်လျှော့လိုက်ပြီ။ခမရရှင်ကြီးခမရဆိုင်တွေကိုချက်လွတ်လိုက်လာမှမသိတာကျွန်တော်ကလှမ်းလောက်လိုက်တော့လေကိုုံးဖေကစကားပြန်ပြောနိုင်ရှာတော့ခေါင်းငါဆက်ချကမမောင်မီလမ်းပါစီရောက်အောင်ခရီးပြင်းနှင်းနေရပါတော့တယ်မိုးချုပ်သွားပြီဖေကကားစုံများကိုမမိတော့ပါဆယ်မန်ကဝေးတော့ပြန်ခီးကိုဆိတ်ပြက်လက်လျှော့ပင်မချိနေစွာနဲ့ပင်နှစ်ယောက်သားချီလင်ပြန်ခဲ့ရတော့တယ်နေရာတွင်ပင်လှဲ့ချင်တော့နွမ်းပန်းလျှောက်နေကြတော့လေမပြန်ဖြည့်၍အတင်းကကျဲခဲ့ကြရာညာ9နိုင်ခွဲမှဘူတဲကိုပြန်ရောက်ကြတယ်။ဘယ်နဲ့လဲပြော။မိသေးပဲစောင့်နေတဲ့ဘူတဲဆောက်ကလှမ်းမိလိုက်ရာကိုုံးဖေကမဖြေနိုင်ရှာ။ကျွန်တော်ကပင်ဖြေလိုက်တယ်။အရှင်ကြီးပြည့်တဲ့လက်ကဗလာလေဗျာ။မုတ်ဆုံးငိုခြင်းသည်အဖြစ်ပြက်မှာလွန်ခဲ့သောမြေပေါင်းများစွာကအဖြစ်ပြက်ပင်ဖြစ်တယ်။သို့တော်လည်းယနေ့တိုင်ပင်ကျွန်တော်တကယ်ရင်တစုဆုံးမိတိုင်းဤဖြစ်ပျက်ကိုသတိရကြကပြန်ပြောင်းပြောဆိုကြရင်တဟဟနဲ့ရည်မိကြပါတယ်။ပြီးရင်ကျွန်တော်ရှင်တွင်၌ဆန်းသလိုလိုတနာသလိုလိုထူကြသောရသတစ်ခုကိုခံစားမိလာကြတယ်။ထို့ကြောင့်ဤဖြစ်ပျက်ကိုစာဖတ်ပရိသတ်ထံကိုတင်ပြလိုက်ရခြင်းဖြစ်ပါတယ်။အမှန်တကယ်ဖြစ်ပျက်ခဲ့သောချင်းရများသည်တခါတရံစိတ်ကူးရင်သည်ထပ်ပင်စမ်းကြဲတတ်၏။ယခုဖြစ်ပျက်သည်လည်းစာရေးဆရာတယောက်၏စိတ်ကူးတွင်ဝယ်အလိုလျောက်ပေါ်ပေါက်လာနိုင်ရင်ခဲရင်ပြီဖြစ်တယ်။သို့သောစိတ်ကူးရင်ရေးရသောဖြစ်ပျက်များမှာရေးရန်လွယ်တယ်။အချက်လက်များမှာစာရေးသူ၏ကလောင်သွားပေါ်တွင်တည်နေတယ်။ရေးခြင်းအားရေး၍ရတယ်။လွတ်လပ်တယ်။သို့သောတကယ်ဖြစ်ပျက်များကိုရေးရသောခါတွင်မူကလွယ်သည့်ခါလဲလွယ်ကူတယ်။ခက်သည့်ခါတွင်လည်းအင်မတန်ခက်တယ်။ကလောင်ကိုတွက်ချင်တိုင်းတွက်၍မရ။ကလောင်၏လွတ်လပ်မှုကိုဆုံးရှုံးရတော့တယ်။ယခုဖြစ်ပျက်သည်လည်းကလောင်၏လွတ်လပ်မှုကိုအထိုက်လျောက်အချုပ်ချယ်ခံ၍ရေးသားရသောဖြစ်ပျက်ဖြစ်တယ်။အဘဲကြောင့်ဆိုသောယခုပထု၏အဓိကဆက်ကောင်မှာနာမည်ကျော်ပုဂ္ဂိုလ်ကြီးတူဖြစ်နေသောကြောင့်ပေသည်။သူ့ကြောင့်ကိုမရေးဘဲမနေနိုင်၍ရေးမိပြီဖြစ်တော်လဲသူမြည်သူဖြစ်သည်ကိုကျွန်တော်မဖော်ထုတ်ဝင်။အကြောင်းသိပြီဖြစ်တဲ့လူချို့မှလွဲ၍စာဖတ်ပရိသတ်ရေးမိသိရှိသွားအောင်ကျွန်တော်မရေးရ။သူဟာအလွန်ကြောက်ရွံ့တော်မဟုတ်သို့သောလူတော်ဦးဂုံသိခါကိုထင်းသိမ်းပြီးရင်ကျွန်တော်တွင်တာဝန်ရှိသည်ဟုယုံကြည်သောကြောင့်ဖြစ်တယ်။အခြားသူတူဤဂုံသိခါကိုထင်းသိမ်းရင်ထက်ဤပုဂ္ဂိုလ်ကြီးဂုံသိခါကိုထင်းသိမ်းရင်သူ့ကြောင့်ရေးရသည်ကပို၍ခက်တယ်။နာမည်ကျော်ပုဂ္ဂိုလ်ကြီးတခုဖြစ်နေ၍သူ့မျိုးပြောင်းလဲ၍ပေးရုံမှဆိုလျင်များစွာသောပိဿတ်များဟာသူ့မျိုးသူဖြစ်ကြောင်ရှင်းမိသွားကြပြီဖြစ်တယ်။ထို့ကြောင့်ကျွန်တော်ဤကလောင်မှာအချုပ်ချယ်ခံရတယ်သို့သောရေးကျင်စိတ်ကပြင်းပြလုံးနေသဖြင့်ရေးလိုက်ရပြီဖြစ်ပါတယ်ကျေးဤတိုင်ပင်ချင်းအချိန်ကာလမှာလုံခဲ့သော25နှစ်ခန့်ကဟုဆိုကြပါစို့ကျွန်တော်လူငယ်တစုမှာပွဲလမ်းသဖြင့်ရုပ်ရှင်မှာစာ၍ပျော်စရာကင်းသောကာလပင်ဖြစ်တယ်ကျွန်တော်တို့လူတိုက်ဖို့ရက်နှစ်ဖဲကိုလည်းစောစလလန်ဝါသနာပါကြသူများမဟုတ်ကြထို့ကြောင့်ရက်နှစ်ဖဲသည်လည်းကျွန်တော်တို့ဟာအပြင်းမပြေနိုင်ကျွန်တော်လူတိုက်တွင်သနတ်များကကင်ဝင်ရရှိထားကြတယ်။အခြားသူများကသနတ်ပြရာတွင်ဝါသနာမပါလှသောကြောင့်လည်းအခြားအပြင်းပြင်းလုပ်ငန်းကလည်းမရှိပြန်။ကျွန်တော်နဲ့ကိုခါဆိုသူတို့မှလည်းသနတ်ပြဝါသနာအထူးပါကြသူများဖြစ်နေကြသဖြင့်ဖြင့်ကျန်လူများသည်အလုပ်အတိုင်းသနတ်ပြထွက်သောလေ့ကျင့်ကိုရရှိလာကြတယ်။ကျွန်တော်ဖွဲ့သည်မြေတန်းလိုလိုပင်သနတ်ပြထွက်ကြတယ်။သနတ်ပြထွက်တိုင်းလည်းတောဤခြေနေကိုလိုက်၍ထိုင်းရည်ရစသည်တို့ကိုတောက်တကြတယ်။သို့သောကုခမှလွယ်၍မြည်သူများမူအောင်မတောက်တကြ။
ထိုကြောင့်လေ မစူကြ မပူကြ မယမ်းကြ ကိုခမမှာမှ ကျွန်တော်တို့ဖွဲ့တွင် အသက်ကြီးဆုံးဖြစ်၍ တနတ်ဝါလေ အရင်ဆုံးဖြစ်တယ် ဂုံသိက္ခာလေ ကြီးဆုံးဖြစ်ကာ နာမည်ကြီးပုဂ္ဂိုလ်သူဖြစ်တယ် ထိုသီးလျောက်လေ ရက် မူးအောင်တောက်တီတက်ကို သူက တတ်ထားပြီးဖြစ်နေတယ် မူးပြန်လင်လေ စူခြင်းပူခြင်း ရမ်းကျင်သောအတက်ကလေးကို သူက တတ်ထားတယ် သို့သော ကျွန်တော်တို့မမူးကြသဖြင့် သူက အမြဲတမ်းလိုပင် တီးခံ ထိန်းသိမ်းလာနိုင်ခဲ့တယ် မူသောအခါတွင်ညင်ဆိုးကလေးကဝင်လာတတ်တော်လဲမမူးတဲ့အခါတွင်ကအလွန်ချစ်စွဲကောင်းသူတယောက်ဖြစ်သောကြောင့်တကြောင်ပညာဘူးသူတာကျွဲဝါသူတူဖြစ်ခြင်းကြောင့်တကြောင်ကျွန်တော်တို့ကသူ့အားတီးခံ၍ပေါင်းသင်းနိုင်ခဲ့ကြခြင်းဖြစ်တယ်။တနေ့တွင်မူကိုခါမလွယ်၍ကျွန်တော်တို့ဖွဲ့ဝင်များအိမ်ဒိန်၌စုမိကြတယ်။အညာဒေသကြီးຫນွေကလည်းပူလောင်ပြင်းပြလှပါပြီ။နေကလည်းပူ၊လေကလည်းပူအားလုံးပူနေတယ်။အရေးရော
ตัวเองเนี่ยเจ้าเสียงเขาเจ้าบ้านนี่ตอนนี้ยังเวงอังเวียมยาตัดเส้นเส้นท่านี่ดีอยู่ดีใจอะไรทงสันได้เป็นจันทร์รูปพ่อเวงอารมณ์ฮะเยสันลาตอนนี้มีลำเนื้อเช่นเดิมกูอเมริกาเนี่ยเจ้าอาวาตาด้วยมาขันสามมันนี่รู้จ้าเป็นยี่สิบเอ็ดเก้าหน้าเลยตัดที่เจ้าหน้าที่หูเทมันเลยจ้าเลยทุกเจ้าเมย์ตัวดูตัวก็เจ้าอาวาตาเกมเมดีเจ้าเสียงเขาตั้งผิวตัวเวตัวเบียดหัวเอง ผู้หลังพิมพ์ยาลาตอนนี้มีอาใจใหญ่แอนดูเพียบใจเย็นส่งเพียรเลยจ้าเลยข่าวไหนข่าวไหนสูเลมูอียาดีอีลูนี่มีเรื่องจันทร์รุ่งพ่อเอ็มยาฮะเชิงสูทายมลูเบส่งส่งเรื่องเรื่องชินีจ้าเลยมาส่งเรื่องที่ใจเอาเลยจันทร์ชินีดูมีอาโก้จอมจ้ามาข้องเอ็มแบบมีดีข้ามาโจ้ทว่าจ้าลิมชีตัวใจเอาเลยจะได้รู้เนาะจันทร์รุ่งพ่อเอ็มกังซังฮูเล่ข้อสูนันบีเสียหูสูกาเลยมามาตัวกูขาดเดียวกามู ลายยักษ์ส่งสีแดงเปียกกว่านี้เลยตัวเปียกกว่านี้ยมยามเขาฉันรู้กันเลยตัวมาบ่าวเวตัวตัวใหญ่ตายมีลายจ้าเลยตายมีอะไรนะตัวมาบ่าวดีมั้งตัวตัวใหญ่ดีมั้งตัวตีมาบีบเวตัวฉันทักให้ใจเย็นได้ใจอยู่ตายมีลายจ้าเลยฉันรู้ว่าตัวบ่าวเวตัวสาวพ่อจ้าเจ้ามั้งเจ้าง่ะสีนี้วิบเพื่อเด็กกูข้ามูลีนิสูตรเจ้าอัตราก้าพบยาเก็บวิบเพื่อไป ทุกอย่างก็ทุกเช่นนี้กูขาดเวจีซาบูมีอยู่ในเด้จันทร์รุ่งพ่อเรียนตัวอัตจีซงด้วยจงจีซงเป็นยาสีซงปกุจีพิเศษตัวต่อตัวจีซาบูมีตัวขาวเรมูแต่แกลูบิโอปักเรียมยาชิจูมาไม่เพียลูเล่ขันซานียาดูตัวขันซานียาดีกว่าจันทร์รุ่งก็ด้วยสีเนียร์เลยจันทร์รุ่งเทเรนจีซาบูมีผู้ดูมีอาจีลูเป็นพิจารณ์เลยตัวต่อจันทร์รุ่งอีตัวมีอาเป็น ลูกหลานกูทุกคนมาแข่งในชาจังด้วยอะไรจีซาบูมีอะไรกูรู้จันทร์รู้ก็ทบทวนเองพี่เพียวพี่หลานนั่นจ้าเลยกูข้าพูดมาเมื่อกี้แต่แกจะพูดมีอะไรเยอะเสียงพูดมีอะไรมาเมื่อไหร่มีอะไรมีอะไรปูบงพันนี่จะเข้าดูมีมีอะไรตัวเดียวสิจ้ากันทำไมมันตัวเดียวจะคุยคุยเนี่ยมาสานเนี่ยมาเต้าเนี่ยเอ็มยังมาทวนเนี่ยไม่ใช่หนีไปเลยทุกจังเลยอีลูกยาดีอีลูกนี่มีอะไรจันทร์รู้พูดมีอะไรส่งสียาดู มาลายเอาหนังชาไปเปียกกว่านิจินดาพิพิเรจันทร์รู้ก็ตัวชิคกี้พายตานายตัวโตมาตานายมีเพียงกูก็เป็นมูลีนิสูตรตัวดีจะคู่รู้อปูมินิจินเป็นปุยสุรามีจันทร์รู้ตัวพิจารณาอยู่กูขาดดีเลยมูชาลายวีลารามีตัวลายลานี่ตัวตัวยาวกว่ามูชามูรามีตัวมูลานี่จะคู่รู้จีซาบูมินิโตใครจะเอาไว้ถ้าคู่สุสุวาวาพิลุสยาจาวาชินิเรจันทร์รู้เรื่องต้นเหตุมี ฉันเอาเมียกาเลยปางนี้เปล่าเนี่ยถ้าคุณอยากพิลัยเนี่ยแค่สี่ร้อยมีทุกจังตัวก็แล้วอาทิตย์มาไปเว้ยจะเอาเทควยรักเองจะอยู่แต่ไม่ไรใจอยากจะพิเดชาวยุ่ยไม่อยากรู้จีฉันรู้ว่าจะอยู่แต่ไม่มีแล้วเนี่ยแค่ยังมีเจ้าเมียจะอยู่เป็นอาทิตย์เป็นยาเลยทุนเอากาเสดตัวยันตัวมีเนื้อสีกูขอรู้เลยจ้าเลยฉันเอาอารมณ์ใส่ดวงเว้ยฉันเอากาวดูยาสีตัวจ้าบีกาทว่าตัวที่เช่นนี้ กูขาดเดียวจะเอาทัวร์จ้าบีกูมาดีบ้านสิเนี่ยหูสู้จ้าอยู่นี่จ้าบาร์เลยภาษาการเลยพูดอยู่เปล่ามีจ้าเลยจะคุยเช่นนี้มึงกูขาดเดียวเปล่าอยู่มาแล้วดิจะเอาสิ่งอะไรยังไม่บ่งบอกดิตัวก้าวเจ้าอยู่ก้ามทว่าไม่เชื่อสิมีชายาดิสิทธิ์เรนเป็นเพียงสิ่งยิ่งเลยยาวสีลาเลยมีเลยบอกดูจะเอาเลี้ยวดาบีดจ้าอยู่มีเลยแต่มาการใจดูมีเลยมองขันยาเลยทุยกูเทมากูข้ามันมีสิเป จำนวนเงินเลยมองทัวร์ตัวนั้นเลยมูเกิดสาบิดเราพี่บีหูจำนวนอารมณ์ก็ตัวท้าจ้าเลย
ကျွန်တော်တို့တွေ့ထားတဲ့အချိန်မှာကားစီးသူရောက်တည်တိုင်အောင်ကိုခါကြီးရေရောင်ကိုလုံးဝမတွေ့ကြရပြီ။ကားဘော့ကိုတက်မိကြသောခေါရင်မူအောင်မြင်မည်ဟုသောအဓိပ္ပာယ်ဖြင့်ကျွန်တော်တို့ကျင်တယောက်ကိုတယောက်ကြည့်၍ပြုံးလိုက်မိတယ်။သို့သောကျွန်တော်မျက်နှာများမှာချက်ချင်းပင်ညှို့၍သွားကြပြန်တယ်။ကိုခါအတွက်တွေ့၍စိတ်မကောင်းဖြစ်ကတနာသွားမိကြသောကြောင့်ဖြစ်တယ်။ကျွန်တော်တို့စိတ်တွင်းဝဲဝမ်းသာခြင်းဝမ်းနည်းခြင်းတို့သည်တပြိုင်တည်းခံစားနေကြရတယ်။ထိုခိုက်တွင်ဖော့ကားကိုစပယ်ယာကခေါင်းဖြည့်နှိုးလိုက်တန်ထွက်လာတယ်။ပထမကျင်လှည့်လိုက်စဉ်ဂရုံဂရုံသံများသာထွက်ပေါ်လာပြီးကာကမနုဒရိုက်ဘာကလီဘာကိုခြေဖြည့်နှစ်ချက်သုံးချက်ပုတ်ပြီးဒုတိယကျင်နှုတ်လိုက်သောခေါရင်မူကားအင်ဂျင်အားဝူကနေနှိုးလာတော့တယ်။ထိုချိန်တွင်တော့အခြားလူများဖို့မပြောနိုင်တော့လဲကျွန်တော်တို့စိတ်တွင်နိုင်မူဝမ်းသာသောစိတ်ကလုံးဝပျောက်ကွယ်သွားကကိုခါအတွက်ဝမ်းနည်းတဲ့စိတ်ကသာလွှမ်းမိုးသွားပါတော့တယ်။အဖွဲ့ဝင်တူပဲ့၍ကြံနေရရဲ့ကိုမကတူတူတဲ့ရာသီဥတုပူဒံနဲ့ရီးစားပူဒံတို့ကိုလှည့်၍ခံနေရရှာရတော်မည်။ကျွန်တော်ရှိနေလင်သူ့ဖို့တော်ပေုံမည်။ကျွန်တော်တို့မရှိလင်ကသူ့အပူကိုဖေးကူ၍တသက်အောင်လှုပ်ပေးမဲ့သူရှိရှာမည်မဟုတ်ပါတကား။ဒရိုင်ဘာကဂီယာကိုကလောက်ခနဲ့တွန်းလိုက်တံကိုကြားရပြီးကားဝင်စား၍လှည့်လိုက်သည်နဲ့မမျှော်လင့်သောအရာတစ်ခုကဖြစ်ပေါ်လာတော့တယ်။စိုက်ကားများမြင်းလဲများလူများကြားမှလူတစ်ယောက်ကအူရဖျားနဲ့ဟေးနေဦးကနေဦးကဟူအောင်ရင်လက်ကိုမြောက်၍ကျွန်တော်ကားစီကိုပြေးလာနေသည်ကိုတွေ့ကြရတယ်။စပင်ကဖျို့ဖျဲအဝေးစားကကိုယိုကာယာနဲ့လူကြီးပုံမှန်တန်ကိုဖမ်းမိနိုင်ရန်ခတ်တော်လေ။အတန်မှာကကိုခါဤတန်ဖြစ်ကြောင်းကောင်းစွာသိလိုက်ရတယ်။ရင်ထဲတွင်ထိတ်ခနဲဖြစ်သွားမိတော့တယ်။ကိုခါမှန်သိလိုက်သည်နှင့်အံ့ဩခြင်းတနာခြင်းအားနာခြင်းရှက်ကြောက်ခြင်းစိုးရိမ်ခြင်းဝမ်းသာခြင်းစိတ်တို့ဟာတပြိုင်တည်းဖြစ်ပေါ်လာကြကအသက်ရှူကိုပင်ရထားလိုက်မိတော့တယ်။ဒရိုင်ဘာနဲ့စပယ်ယာတို့မှာကျွန်တော်အဖွဲ့နဲ့ရင်းနှီးရုံမကကိုခါအားထူးလေးစားကြသူများဖြစ်ကြရာစပယ်ယာကလည်းဟိုးဟူအတန်ကိုအော်၍လှိမ့်စားပြုနေသောကားဘင်းမှလည်းတုတ်ခနဲ့ရက်သွားတော့တယ်။ဟေးကောင်လေးတွေဘယ်လဲကွအနာသူကြောက်လာသည်နဲ့ကိုခါကအမောတခေါ်မေးတော့တယ်။တော့ပြစ်လေနောက်ဆုံးမှထားနေသောကျွန်တော်ကမျက်နှာမထားတဲ့ဖြစ်ကပြုံးပြဲပြဲနဲ့ဖြေလိုက်ရတယ်။တိတ်ဆိုးတဲ့ကောင်တွေကငါတယောက်တည်းပြစ်ထားခဲ့ကြတယ်ပြောဆိုနေကိုခါဟာကားနောက်မိမခုံရွေးတက်လိုက်တယ်။ခမားကအိမ်မြန်အောင်ထွက်တော့မလိုက်တော့ဘူးလားလို့ကျွန်တော်တို့ထဲမှတယောက်ကဖြေလိုက်တယ်။ဟေးအိမ်မြန်မထွက်ပြီမဲ့မင်းတို့နဲ့တော့ငါကတေးရသွားတော့မခွဲဘူးကွ။ကိုခိုင်းမျက်နှာမှာအတော်ဝမ်းနဲ့ပလက်ဖြစ်ကစိတ်ထိခိုက်နေပုံရရကျွန်တော်ရင်ရင်းနိုင်မှုပြောပြနိုင်သောစိုးနှင်မှုကိုခံစားလိုက်ရတော့တယ်။ကျွန်တော်အဖွဲ့အများအလုံးနဲ့ငြိမ်ကြသွားကအတော်စိတ်ထိခိုက်သွားကြပုံရတယ်။ကားလည်းထွက်ခဲ့ပြီ။ကျွန်တော်စိတ်ကလည်းမငြိမ်တော့ကိုခါအားထားခဲ့ရန်စူးစားခဲ့သည်မှာမှန်သလားမှားသလားစဉ်းစားကြည့်တယ်။အဖြေကမရမင်းတို့နဲ့တော့ငါကတေးရသွားတော့မခွဲဘူးကွာဆိုသူစကားကကျွန်တော်ဤနားထဲမှာမထွက်ကျွန်တော်တို့ကသူ့အားထားခဲ့ရန်ကြံစည်ခဲ့တော်လဲသူကကားစိတ်ကိုဘလို့ရောက်၍ကျွန်တော်တို့ဟာဘလို့မြင်ခဲ့သည်ကိုတွေ့၍မရကားစားထွက်ခါမှသူဤအော်ရင်ဟိရင်ပြေးလိုက်လာနိုင်သည်မှာအံ့ဩစရာဖြစ်နေတယ်။ဖြစ်ပျက်များကမျှော်မှန်းကြံစည်သည့်အတိုင်းမဖြစ်ပဲမမျော်လင့်သည့်ကိစ္စတို့တွေအံ့ဩစရာဖြစ်ပျက်ခဲ့ပြီဖြစ်တယ်။တောသို့ရောက်ရင်ဘာတွေများဖြစ်၍ဘာတွေများပြက်လျော်မည်နည်းကုခအစွမ်းပြခြင်းကားပေါ်မှာဆင်းသောခါတွင်ကျွန်တော်လိုရာခီးကိုရောက်ရန်အတွက်မြစ်တစ်ဖက်ကန်ကိုကူးကြရပြန်တယ်။ကားပေါ်တွင်စကားတစ်လုံးမှပြောကြပဲတွေးကိုစီနဲ့မျက်နှာမသာမယာဖြစ်လာခဲ့ကြသောကျွန်တော်အဖွဲ့ဟာငှက်ပေါ်တွင်တစ်မျိုးတစ်ပုံပြောင်းလဲလာကြပြန်တယ်။ကျွန်တော်တို့ဟာစိတ်မချမ်းသာဖြစ်စေခဲ့သည့်ကုခဟာငှက်ပေါ်သို့ရောက်သောခါတွင်ကျွန်တော်တို့ဤမျက်နှာများကိုပြုံးရွှင်သွားစေပြန်တယ်။ငါပေါ်သို့ရောက်တည်နေကိုခါဟာတမျိုးတစ်ပုံပြောင်းလဲလာတယ်။မြစ်တစ်ဖက်ကန်ရှိကျွန်တော်သွားမဲ့ရွာကိုလှမ်းမြော်ယူကြည့်လိုက်ပြီးမျုံမျုံရှင်ရှင်တက်တက်ကြွကြွဖြစ်လာတယ်။ဖျို့ဖျဲဖြစ်နေသောဝတ်စားများကိုတတရရဖြစ်အောင်လုပ်လိုက်တယ်။ရှက်အင်းကြီးလက်များကိုလက်နှစ်တောက်ခါဖုံများခါလိုက်တယ်။မြေကိုကုန်း၍လက်ခုံနှစ်ခက်ကမျက်နှာသိပြန်တယ်။သပင်များကိုရေနှဲငယ်ဆူ၍လက်နှစ်သက်ပြီးပြီးအောင်လှုပ်လိုက်ပြန်တယ်။ဘာလုပ်တာလဲပြတာကကျွန်တော်ကအံဩစွာနဲ့မေးလိုက်တယ်။ဟေးခိုးဘကန်ကသမီးမကိုလူပြိုသွားလဲမလို့လေကွာ။မပြုံးမရင်နဲ့ခက်တတကြီးပြန်ဖြေလိုက်တံကိုကြားရတယ်။ကျွန်တော်အားလုံးဝါကနေပွဲကြသွားတယ်။ထိုခါကြားမှာသူမျက်နှာကြီးကပြုံးဖြဲဖြဲနဲ့ဖြစ်လာတယ်။အေးကွာမင်းတို့ကဒီလိုနေကြမှာပေါ့ sorry ကွာ။မင်းတို့အားလုံးဒါကြောင့်မျက်နှာမသာရဖြစ်နေကြတာကိုကွာ။အဲ့တော့ငါကမင်းတို့မျက်နှာတွေပြုံးလအောင်လုပ်ရတာပေါ့ငါကမင်းတို့မရှိရင်မနေတတ်ဘူးကွငါ့ကိုတယောက်တည်းခွဲပြီးတော့ပြစ်မထားကြပါနဲ့
မင်းတို့စိတ်ညစ်ရအောင်ငါမလုပ်ပါဘူးခွေးမသားလေးတွေ။အော်ကိုခါကိုခါဒီလိုအလိုက်သိမှုကလေးမျိုးတွေရှိနေယူလေသူဆိုတဲ့အခါတွင်ကျွန်တော်တို့ဟာသီးခံနိုင်ကြခြင်းဖြစ်တယ်။ကျွန်တော်အားလုံးမှာရှင်ရင်ပြပြဖြစ်လာကြတယ်။သို့သောစိတ်မချရသည်ရည်ရွှေကြီးကလေးဝင်လာရင်မြည်သူဖောက်လာမျိုးမျိုးမသိသေးသောကြောင့်ဖြစ်တယ်။ငါ့ပေါ်မှာစဉ်းစားပြီးသောအခါတွင်ရွာကောင်းရင်ကိုပြုံးရွှင်နဲ့တန်းယူသွားကြတယ်။ရွာကောင်းမှာကျွန်တော်တို့ဖွဲ့ဝင်တူပင်ဖြစ်ပါတယ်။ကိုခါနဲ့ခါဆရာသပည့်ရင်ဖြစ်၍ကိုခါအလွန်ကြည်ညိုသူဖြစ်တယ်။လာကြဆရာတို့လာကြဒီလိုရသည်ဒီလိုနေ့မျိုးမှာဆရာတို့လာကြမယ်ဆိုတာအတက်သီးလို့ဘဲမှမသွားပဲစောင့်နေတာဟုရွာကောင်းကပြုံးရွှင်စွာပြောရင်တမပင်ရရောက်ရှိဖြာတဲ့ခင်းသာသောကုပြစ်ရှိအောင်ခေါ်သွားတယ်။ထို့နောက်ရက်တပလင်းနဲ့ထိုင်းရစ်တို့ကိုထုတ်ယူလာကကဲလှုပ်လိုက်ကြအောင်နေဘူးခန်ကလေးဟုပြောလိုက်တယ်။နေဘူးခန်ကရင်မကြည့်ဘူးတနက်ပြတော့မူးနေမှဖြစ်တယောက်ကပြောလိုက်ရ။ဟိုခမားတို့ကထိုင်းရင်ပဲတော့ပေါ့ကျွန်တော်ဆရာကတော့ရက်မှဖြစ်မှာဟေးငါမတော့ဘူးကကိုခါကတန်ပြတ်နေပြောလိုက်တယ်ကျွန်တော်တို့မှဝမ်းလဲတာတယ်ဂျေစုလဲတင်တယ်တနားယူလဲသွားတယ်ဗျာရွာကောင်းမှာအံ့အားတင်သွားတယ်မပြားနဲ့ဒီနေ့ငါမတော့ဘူးအပြားတော့မသိသေးဘူးသူစကားကပြန်လုံးနေသဖြင့်ရွာကောင်းကဆက်မပြောရတော့ထို့ကြောင့်ကျွန်တော်တို့ဘက်ကလှည့်လာပြန်တယ်ကဲဆရာမတော့လဲခင်ဗျားတို့တော့နည်းနည်းပါးပါးလှုပ်ခဲကြအောင်အဲ့ဒါရေးပကြည့်ပါဦးဗျာတော့ကြာတော့ချောက်ပြီးမဲ့လူမရှိပဲဖြစ်နေုံပဲကျွန်တော်ကသတိပေးလိုက်တယ်အစမ်းလှုပ်လို့ဗျာအားလုံးတင်ဆရာတို့ရဲ့ခင်ဗျားတို့လာတာမြင်ကလေးကတယောက်နှစ်ယောက်သတင်းပို့ပြီးပြီကဲပါထိုင်းရီတစ်ခွက်နဲ့တော့မမူးပါဘူးတစ်ခွက်စီတော့မော့ခဲ့ကြပါငင်းရွေးမရတော့သည်မို့ထိုင်းရီတစ်ခွက်စီမော့ခဲ့ကြတယ်ထိုင်းရီမော်ရင်လေကိုခါကြီးမျက်နှာကိုအာရဏာနဲ့လှမ်း၍ကြည့်လိုက်ကြသေးတယ်ကိုခါကပြုံးပြုံးပြုံးလို့ရင်ခေါင်းကိုတွင်နှိပ်ပြနေရှာတယ်ကျွန်တော်တို့ထိုင်းရီတစ်ခွက်စီတောက်ပြီးကြသောခါတွင်မူဝါဖက်ကမောက်ကိုစီဆောင်၍လုံကြီးပိုးထရေကိုကိုစီချုံဓမောက်ကိုကိုစီကင်ထားတဲ့တောချောင်းမဲ့သူများရှိုးရှိုးနဲ့ရောက်လာကြတော့တယ်အားလုံးမှာတီဟောင်းကျွမ်းဟောင်းများဖြစ်ကြ၍စူညံစွာနှုတ်ဆက်ကြရင်တဝဝတဟာဖြစ်နေကြတယ်ကျွန်တော်တို့ဘက်လာရင်လက်ချီပြန်ခဲ့ရသည်မရှိသို့သောကျွန်တော်တို့ဘက်မှာဇွဲရှိသူများဖြစ်တယ်နေပူခြင်းမိုးရွာခြင်းခရီးဝေခြင်းနေခြင်းတောတိုးရခြင်းပင်မှန်ခြင်းရေငတ်ခြင်းအစာငတ်ခြင်းတို့သည်ကျွန်တော်တို့အတွက်အတားဆီးများမဟုတ်ညှဉ်းညူစရာများမဟုတ်ထို့ကြောင့်လည်းတောင်ယုံတောင်ယုံလူသည်ကျွန်တော်တို့ဘက်နဲ့တောချောက်မလိုက်လို့ကြယခုလာကြသူများမှာစကားတင်လက်ရွေးစင်များဖြစ်၍မငင်းမညူမခုမကတ်တောချောက်ပေးလေရှိသူများဖြစ်ပေတယ်။ထို့ကြောင့်ကျွန်တော်တို့ချင်းချင်းမှာအပြန်အလှန်ယုံကြည်ပြီးသားများဖြစ်ကြတဲ့ထို့ကြောင့်လည်းအားလုံးပျော်၍နေကြခြင်းဖြစ်ပေတယ်။လူအလုံးစုံသည်နှင့်ရွာကောင်းကခေါင်းဆောင်၍စုပြုံကတောကိုထွက်ခဲ့ကြတယ်။ကျွန်တော်တို့ဖွဲ့မှပင်ကိုကလူ၅ယောက်တနက်၅လနဲ့ထွက်ခဲ့ကြရာကိုခါတယောက်တိုးလာသောအခါတယောက်မှတနက်မကင်ရဘဲဖြစ်သွားတယ်။ကိုခါခါသူကိုင်နေကြစနေဘူတလုံးတို့ကလေးကိုကင်ယူထားတယ်။တောသူဝင်မိတဲ့နဲ့စစောကပေါ်လို့ရနေတော့ကျွန်တော်တို့ဖွဲ့မှာမိကိုရင်နဲ့ငင်းတက်လိုက်တကယ်ဆိုလုံးဝအတံမထွက်တော့ငြိမ်ကျသွားကြတယ်။ခြောက်နေကြတော့ဖြစ်သည်လျောက်ကျွန်တော်တို့စောင့်ရမယ့်နေရာကိုကျွန်တော်တို့တည်ပြီးဖြစ်နေပြီးမြေသူများလိုက်ပြနေကြမလို့တော့ထို့ကြောင့်ကျွန်တော်တို့ကကျွန်တော်စောင့်ရမယ့်နေရာကိုတွားကြ၍တောချောက်မဲ့လူများကလည်းသူတို့စား၍ခြောက်ရမယ့်နေရာကိုခွဲထွက်သွားကြတယ်။ကျွန်တော်တို့ထဲမှာသနံပါသူကမှတောချောင်းမဲ့သူများနဲ့လိုက်၍သွားတယ်။ဤဒီကိုပင်တောချောင်းသူများကအလွန်သဘောကျကြတယ်။ကျွန်တော်တို့တွင်၌ခွဲခြားဆက်ဆံမှုမရှိသဖြင့်သူတို့နှင့်တသူရသားတယ်ဟုအမြဲသဘောထားကြတယ်။ကျွန်တော်တို့လည်းကိုဆောင်မဲ့နေရာကိုရောက်လာကြသည်နှင့်ကိုနေရာကိုပြင်ဆင်ကြတယ်။ခြောက်သူများကခြောက်ထုတ်လိုက်သည်ဖြင့်ပြေးထွက်လာသောတားကောင်ကမိမိအားမမြင်မိစေရန်အကွဲကားရှာရတယ်။သဘာဝအကွဲကားမရှိလျှင်လူကပြုတ်ပြင်ယူရတယ်တပင်ကောင်းကောင်းရှိလေမူထိုတပင်ပေါ်သို့တက်၍စောင့်နိုင်တယ်အကွဲကားသာမဟုတ်အရိတ်ကိုလည်းရှာရသေးတယ်တဘာဝရေမရှိလျင်ဖန်တီးယူရပြန်တယ်ပြင်းပြတက်လောက်နေသောနေပူတံကိုဒီတိုင်းရဲ၍ခံနိုင်သည်ကမဟုတ်ကျွန်တော်တို့သနတ်သမားများဖို့အသင်ပြင်ဆင်နေရယူပြီးသောအခါတွင်ချွေးများကရေချိုးထားပြီးတကယ်သို့ရွှဲရွှဲဆို၍နေတော့တယ်ချွေးကိုတို့၍အပန်းဖြစ်လိုက်မိသည်နှင့်ကျွန်တော်တို့မျက်နှာမူထားရစီမှာတဟေးဖြင့်တောချောက်တံများကခက်သက်သက်ပေါ်ထွက်လာတယ်။ထို့ကြောင့်အေးစစေးနားမနေနိုင်တော့ပဲပြေးထွက်လာမဲ့တားကောင်ကိုအာယုံဆိုင်၍ကြည်နေရပြန်တယ်။တောချောက်ရတွင်တစ်ခါတည်း၌တားကောင်သည်ဒုံဆိုင်၍ပြေးထွက်လာရာသူ့တံကိုဝေးမှပင်ကြားနေရတယ်။ထိုခါမျိုးတွင်မူသနသမားက
Mimi Jodin, Shuiche, Kamantadi, Taguendo Yodika, Lemon Yampi, Tanamongo, Piocha Layami Pede. Takarian Muga, Tagondi, Badangu, and be betterly, Tolade. Toka Murin, Nasimilin, the Tanada Mapu, Piquin, Yalai Domi Mopi. Tojame, Tehine, Dosa Yi, Chodan Jalai Grega, Nasine, Naru, Losatin, Yi, Bini Yarore. Huniaga Tagongong Polanu, Diniaga Polanu Nilagong. Chi than Jayanu, Chongdu than Jayanu Nilagong. Chi Bosin, Natown Niyadagedu, Shin with Dede Koye. Tochame Dumia Yimlamche, Sauza Niyarore. Tuja, Docha Bidi Lodi, Tanada Mapu, Shima Sauy, Pian Pidi Hu Suyadole, Tinzalao, Regulado Lodopi Mahuba. Chicheta Bubinido, Nibushin Awe, Jigale Kongamshi, Libugale Tayui, Kungwe Miagale, the Shinshin Tani De, Abushin, Kanaya Lerwe, Trapo Lame Tagong Ayun Sayui, Sauniado Lodi, Matada Labi. Triple Miaga, Toby Yen, Shu Season Jala Yen Piwe, Messi Miamale, Jinsa Yi Larore. Tehin and Chowdam Miaga, Nigala Lili, Ayunga Buyi, Saya Lipia, Ugoma, Muna Yubin Larore. Tochowdu Miaga, Mimia, Josa Banza, Chowsi Gamu, Saudu Miagale, Mimia, Ayun Sayu, Saudi Gamu. Tozi the Sidrino, Pagoma, Potomala. Joswa So, Shung Lidgong, Chong Lidgong Miabe. ပေါ်ထွက်ရေမလားပါသို့တော့တောချောက်သူရောစောက်သူများပါစိတ်ကြမကြကြဤတော်သည်ရွှန်းနှင့်လည်းနေ၍၆ပေါင်းနှင့်များလိုက်ဖြစ်၍ပင်ကိုကပင်မမိုး၏၆တော်တော်မဟုတ်တော်မကြအောင်၆ကြခြင်းသာဖြစ်ပေတယ်ထို့တော်ကို၆ရွေပြီးသွားသောခါတွင်နောက်တော်ကို၆ရွေ၆ရံလူပြန်စု၍တွားကြပြန်နေကျွန်တော်လူစု၆ရွေတွားကြရာတောကြဖိုးမရွေသည် ပေါင်းပဲချုံကြီးတစ်ခုစက်တွင်ရိတ်ခုနေရင်မှာအတွင်ပိုင်းကိုပြေးဝင်သွားသည်ကိုမြင်လိုက်ကြရတယ်ကျွန်တော်တို့တွင်သနက်စနပ်ဘူးတုံးလက်ပါကြသောလဲအားလုံးပင်ခြောက်လုံးနဲ့ကိုလုံးကြီးများထိုးရကြသည်ဖြင့်ထိုးကြမြောက်မြည်သူများမပြစ်လိုက်နိုင်ကြပြီထိုးကြောင့်ချက်ချင်းပင်ဈေးရန်တော်များပြောင်း၍ထိုးလိုက်ကြပြီထိုးပေါင်းပဲချုံကိုဝိုင်းထားလိုက်ကြတဲ့ထိုးနောက်ဂျုံကိုဂဲမိုးရွာချလိုက်ကြတော့တယ်
အမွှေးများဖွာသွားကလေထဲတွင်ပြန်သန်းရင်းပင်ဒလိကောက်ကွေကျလာတော့တယ်ကျမကျန်နေသည်ဖြင့်ခြုံကိုဆက်၍ဂဲမိုးရွာချကြရမကြမီပင်ကျမလည်းစက်ဖက်ကဲ့သို့ပင်ပြန်ထွက်လာပြန်နေဤတစ်ချီတွင်လည်းကိုခိုင်းသနတ်မှပင်အတန်မြည်ကြီးသွားပြီးစက်ဖက်ဤလန်းကိုကျမလည်းလိုက်သွားရပြန်ရှာတယ်ဟေးဟေးဆရာကြီးကွာဆရာကြီးဒါမှဒိုးဆရာကြီးဟူသောတော၆သူများအတန်ဟာတော်လုံးဟိန်သွားတယ်ကိုခါဟာပြုံးပြုံးကြီးလှုပ်၍သနတ်သမားဆိုတာဒီလိုပြရတယ်ကွာပြန်နေတဲ့ကောင်ကိုသနတ်မှန်စီနဲ့လိုက်ပြီးတော့ချိန်နေရင်ဘယ်ပြစ်ချိန်ရတော့မလဲလက်ခွေးမှပဲဟူပြောလိုက်ရကျွန်တော်တို့ထဲမှာစနဘူနှလုံးပြင်းများကိုကန်ဆောင်သားသူနှူးမှာရှက်ပြုံးပြုံး၍နေကြရတော့တယ်ကျန်တဲ့ကောင်ကိုရရှိလိုက်သဖြင့်တစ်ဖွဲ့လုံးအာတပ်ပြောရွှင်လာကြတယ်အချို့ကကိုခါကိုချီချူရင်းအချို့ကလည်းအလွန်လက်ကောင်းသဖြင့်အကောင်များများရမယ်နေဖြစ်သည်ဟုနမိတ်ဖက်၍လာကြတယ်မုတ်ဆိုးကြီးငိုချင်းချခြင်းဒုတိယစီကို6ရံပြင်ကြပြီဖြစ်တယ်ကျွန်တော်တို့လက်တွင် point 303ဘူအင်္ဂလိပ်73ရိုင်ဖယ်ကိုကင်ထားပြီးကျွန်တော်ကရာတော်မန်ဆွန်တွင်နေရာယူထားတယ်ကိုခခမှုကျွန်တော်၏ဘက်ဘက်တွင်ဂိုင်50ဂရမ်မှနေ၍12ဘူတလုံးလုံးသနတ်နှင့်နေရာယူထားတယ်ကျွန်တော်နှစ်ယောက်ယူထားသောနေရာများမှာတားကောင်ထွက်တတ်ဆုံးနေရာများပင်ဖြစ်တယ်ကျွန်တော်ကရိုင်ဖယ်သနတ်ကိုကင်ထားသည့်ဖြင့်အဝေးကိုလှမ်းပစ်နိုင်ခြင်းကြောင့်အစွန်းတွင်နေရာယူကြခြင်းဖြစ်တယ်ကျွန်တော်နေရာစလုံးမှာတားကောင်ထွက်တတ်ဆုံးနေရာများကိုရထားကြအောင်သာမကားသည်တက်၍ဆောက်ရန်အလွန်ကောင်းသည့်တပည့်များကလည်းကိုစီရရှိထားကြသည်တယ်ကျွန်တော်ကနဘဲပင်တပင်ကိုရရှိ၍ကိုခမှမူတစ်ပကံပင်တပင်ကိုရရှိထားတယ်ကျွန်တော်ရရှိထားတဲ့တပည့်များမှာမုတ်ဆိုးများစောင့်နေကြအပင်များဖြစ်နေကြ၍အထူးပြင်ဆင်နေကြမလို့ထိုင်စရာကိုင်းရှင်းလင်းထားသောမြင်ကွင်းတို့မှာအသည်မင်းဖြစ်နေတယ်ထူကြောင့်မင်းကိုပင်ဘောကိုတက်၍အေးစစေးစောင့်နေလိုက်ကြတော့တယ်မကြမီတဟေးနဲ့တော်ဆ၍၆တန်ကြာရတယ်တပင်ဘောမှာစီး၍ကြည့်နေရသဖြင့်တရောလုံးကိုမြင်နေရတယ်အားလုံးသောပြီးစပ်ပင်ပေါင်ပဲချုံတန်းပြုတ်ပင်ခံပင်တဟက်ပင်ပူများမှာ
จนเอาอีเอาตัวยาวขาพยาวเวนี่รอเลยทุกเจ้ามีดีตากับมือหลุดช้ามือกุมสูวิมาเป็นแรงวิมีนัยอาทูอายุสั้นนี่จะมโนรบ้าทุกเจ้าตระหนักกูมองดูว่าทุยเป็นพ่อหน้าพ่อเรนกำลังเดินทางเอซีเป็นจิสูเนมีเลยทุกเจ้าตัวใหญ่ตั้งกูจานใหญ่มากลุ่มยาวเป็นมีนัยอะไรจีเนียเนี่ยทุกเจ้าตัวดูเฉยเฉยชงจีมาตระวารกังคงอยู่ทับยี่ไรดีกูมีนัยอะไร ทำไมหูใส่ด่วนทนายตัวเลยเวลุนี่จะไปที่มามาคุยไหนทำไมเฮ้ทำไมมาทับยี่บีเฮ้หูด้อออดามยากุมชิมันน้องจ้าเลยอะไรประเดี๋ยวมาด้วยทำไมมาดีจะน้องบ้ากูอุดีมลาเวแล้วเวทเอามันสีหูด้าอุดีตัวจังด้วยมียาเลยทุกจังตัวนั้นกูแล้วด่วนเต้นกันเองทำไมมาปียากูลาจีนี่ไรอะนั่นก็มียาจะน้องสียากูอุดีเวทว่าลำลาหูจีไรเนี่ยอัดโตลูมียาตัวเลยทำไมมาดี ตัวอีตัววัตถุต่างๆอยู่ตัวขาอุดิจักกูเปลี่ยนวีกูขายตัวเป็นสิ่งอื่นได้จีปีละร้อยปีที่เชิงอุเลช่วยเหลือตรงสายมาลีบะตาจักรีปีละร้อยทำไมมาวัดพี่นี่วันนี้ยุ่งเลยอ่ะกูขายตัวนั้นตั้งกูน่าสนใจนะทำไมมาหูจีเนี่ยมีเลยกูขายตัวนั้นตั้งอ่ะพอมาละกูขายตัวเป็นสิ่งเดียวกันเสียกันมาอยากด้วยทำไมมาสงสัยวี เดี๋ยวจะเช่นดีเรื่องงูมองก้ากูขายตัวเป็นสิ่งที่ชื่นใจจังด้วยอะไรทุกท่านกูขายตัวนั้นก็มาบอกละประมาณว่ากูขายตัวนั้นจะคุ้มช่วยเหลือผู้จงก้าเท่าไรเดี๋ยวส่วนจงก้าเว้นกูอยู่เพียบๆอย่างนี้กูขายตัวเป็นเช่นเว้นทำไมมาเช่นนี้ดีกูต่อชาติมีอะไรเรื่องวิมีนใจอะไรทุกท่านพี่สาวจีขมยาชิมาทำไมมาพี่เช่นนี้จะพี่เปล่าพี่หูยเรื่องวิโอเคในใจไปบีจงก้า ท่านกูเดินไปเองกูข้าท่านกูหลังจีไรมียาอ่าเต็นวารอเลยกูข้ามาท่านกูกลายเป็นมาไกลเป้าหมายเรื่องกำลังเดินทางไปงูนี่ยังอุดรเลยยาเลยฉะนั้นเลยก็แบบกันยาท่านกูไปคงท้อวิปีแล้วปีไรโดเลยแต่เป็นมากะทับยี่วิปีวิมาปีไรยาโรใส่ด้วยมาทำมาตับจีเองแต่เป็นมาวันเสงาจังจงตุสินายเองกูข้าท่านดูจะตัวเขาไหนมือแต่แกเป็นชายจีดึงเองหัวจุนี่ดีอยู่ด้วยยาโรเลยฉะนั้นมา อ่าเลยเต้นโทรศัพท์เลยพี่มีเลยแต่เมื่อกี้ไปบ้านลุงงูนี่อะไรเลยไปหาหูโทรศัพท์เนี่ยไม่มีเลยทุกสิ่งนี้เมื่อโทรศัพท์ตัวนี้เลยสูงยาวสีลายเลยกูขาดีจะน้องเมื่อกี้แทนพี่งูจีนี่พี่ไรเลยตัวโตโทรศัพท์ตัวนี้กูรอชัดดีดีหูเทนเลยไปจังสุดโตตุ้งงูจีนกูมีมาลุงงูไปเอ็งเลยรู้สูงยาวพี่เลยตัวพี่อยู่พี่งูจีนชาร์ลีบงอารอเอามาเลยเขย ไม่มีอะไรเลยไม่รู้มีอะไรตัวล่าจีก็เว้ยไม่มีนักเลงก็ล่าเหมือนจิลูกว่ายวันสั้นๆลาบะลาตัวเว้ยไม่เห็นปองจิมยังก็ฮอลลีลาวจิตูบาตัวเว้ยเอามาเลยแต่ไม่มาเลยไม่เห็นมีนักเลงก็งั้นจะเคลียร์ไม่นักเลงก็ลาบะบายก็เว้ยหูยอดานีตันฮับย์พบว่านั่นเป็นเพราะยังงูจีนชาเนี่ยอยู่ จุยยาบารอดรีนายเลซาเจนโตจิมาเมรุเอตัวละลูกชายในยาดมีอาภูมาจากนาสุดโลมีสีเลซาเจนนายเลซาเจนโอโกขันซายาดสมัยเป็นพี่ปาร์เลยตอนนั้นเลยตองจีเลยปวงเจนคุลงาได้เสียงยินแต่แม่มองไปพงาลูลูเป็นอ่างเอเวสุยยงเทียนเวพี่ลาเรเดใส่ชาวชากาเจ้าเสียงยี่จำมาเพียรู้กู ด้วยตัวหลานเจ้าสมัยเป็นพี่บาร์เลยอีโลเชงก็เจนีปวงเจนเวอันนี้ไงมีอะไรอาจารย์พลังลีดีละก็ลูกชายมูดีละก็ลูกชายอยู่นู่นเองหลงจีมาชาวชาวเปียมีอาพีเทียนมาชาจายาเดเดอีพี่เปียมอยู่จงลังเอเย่มาซื้อมาซันมาเสียมาเจนเจ้าอยู่ได้ดูมีอาพูอายุเลี้ยงสามูกูรวยรู้กูขันจายาเดบาร์เลยแล้วก็นกูรันอายุเลี้ยงสามูกูขันจายาบีไปดูกันเนี่ย ด้วยใจอยู่มีมากก็ต่อชาวดีหูดอยู่สามยากุบะแต่บาดูรู้อยู่นอดเว้นเว้ยสวยมากตัวสิ่งกูดูพี่เป็นยานเนี่ยข้างไหนมามาพี่เอาสุลาเรจาวีเลยซึ่งจริงๆสุดสุดสั้นๆลีลาจะจ้าดูมีอาภูมิกาอายุยี่เลี้ยงสามูแต่บ่าวัยเลี้ยวมือรู้กูพ่อทวินจอลากาเจ้าเย็นเสียมีกูพ่อทวินนั่งจ้าเลยจูสีจ้าต้องชาแรงเกิดดีตาพี่จ้าเลยตัวพี่ยา นายเลซามูโกลเวรกุลเลมแคมเบอเจ้าหญิงโกซูซานชาพุยเกตเบอเจ้าชีเกตโตจโนอีกูดีพิบยาร์คุโกชีตาพอบยาบาอัน
ตัวเรือลอยอยู่ที่ตัวยาวบีโมยูจ้าดีเนี่ยมาเรือยู่ทะเลลงสีตัวเป็นยามาอายุยามยาจุยกาอายุเป็นยามเนี่ยพี่เนี่ยจ้าบีเอาเชื่อมีเป็นมาเลยตัวเจ้ามีเป็นพงลวงกาอันนี้เงี้ยมีอะไรลูกชายมุกเลดีเป็นตัวเบียวเบียวตัวจวนจวนตัวมีอะไรก็พี่บอกเนี่ยจ้าบีเด้อตัวเขาเนี่ยเจ้าเนี่ยจ้าอยากรู้มีอะไรบ้างเชื่อมาต้องเจอสิเจ้าเป็นอะไรตัวจีดูหลงเลยยี่เชื่อมีเป็นพงลวงยี่ทับไปเด้อ ชาวตัวยืนนี่เลยเอ็นนายดอมยาวารอมยาเจ้าเรมูไก่ดอมยาเมียดอมยากาเลยก็ยุ่ยก็ยุ่ยชีนิจาดีเลยทุกไก่ดอมเมียดอมยาเรมูเด็กคนดอมยาอีเลชะเจ้ากว่าจะลองท้าดอมีลองเวียมยากาทะเลสันสะเจียมยากูแผ่นดีทับไปเลยจวยจานว่าจะชาวบ้านเราที่เป็นเด็กคนดอมยากามีลองเมียนเวียนเลยเปล่าลาดอไก่หนูเบาเมียนหนูเปล่ามยากูแล้วก็หนูอีจวยมยาสานัยเอง มิชูท้าจิมพีเดตัวโตทุกการบ้านนู้บ้านเมียนู้บ้านมีอะไรเนี่ยใช่ไหมเซนเปียงไซเซตเรียนเนี่ยจิรุกาเวียนเอาซาตาวดจ้าไปเลยมีลองเวียนมาด้วยจราตนาเดมเสดอกามีลองเวียนมาดูเซนเปียงไซซาตาวตากงจิมยามักกะลาจารอบ้าไซมีมามีลองเวียนมาดูมักกะลาจารอเลยตลอดหนุ่ยเอาเดินไล่ย่อ ถ้าเขาเนี่ยเต็มเวียนมาบ้าพ่อเมียลาบาร์เลยเจ้าจะเล่าทอมาจีซาโดจนสังขารชาลิชีเร่เด็กเขาสังขารยิ่งมาเทวาต้องเจริญเลี้ยงชีจาบีช่วยกันเลี้ยงมาเรียลู่ยี่พ่อเมียสิกาเลียชีจาเร่ทุกจังเสดเดียจีมีลาพีอาญาเต็นเตยูพีในส่งสายลับยามาลูกน้องอาเล่ผู้บุรุษลงวิ่งงานนี้จนเอาตัวเล่สู้สู้ปุ๊บจำเป็นมี ตัวเจ้าจะลองอะไรในส่งสายนักกูดาพิชเชนี่เลยตัวก็เลยสายพี่ผู้กูดาได้โดนนี่จ้าบาร์เลยสายมีมีเราเมียมีอาดูมักกะลาดไปสายมีเอาเมียมีอาไอ้สายยาตัวมีอาดูจะนอนดูเลยเลจ้าบาร์เลยอีมีเตี้ยวสาวมีอาทุกท่านนี่ดูโตจีเรื่อยสายมีเมียมีอาหน้าดูมักกะนั่งเก็บว่าจะนอนดูอีเชิดมีอาโก้หน้าพาลงงานกับไปจ้าเนี่ยดีดาพี่บาร์เลย ทุกเจ้าไม่มีก็สั่งเสียดูไล่ไม่ชอบอย่างไปสั่งเงาไม่มีเสียดูลาดินี่ก็ต้องอยู่ยังส่งเพียรไล่ไปเลยทุนี้มาช้ามหูเจ้าเล่าอะไรใส่เงาก็เศร้าอยู่เพียงเพียบไปเลยเสียเงาดูเล่เล่จีแม่โมเลมีทายันพี่ตัวเล่ยังก็เอี้ยพี่แกดีโมมูสินสินเล่มาเป็นนูโรเล่เจ้าจะเล่าเด็กเขาเสียงหนุ่ยลูดยามยามเป็นมือชี้จารอบีเจ้าอุดรจริงก็เป็น เด็กเขาอย่างตัวโตเร่งกูเว้นตัวจ้าบีพี่เด้สังหารเว้นสังเยตุมยามาจันโอเน่และสวยจอมยามพี่เด้เอาช่วยยูจิสุสุบ่าวโตยาวตาพี่เด้เอาช่วยเนยูจิโรมาเนี่ยก็ยาลาเลสันนักกงกูพี่เนยดีโมจันโอเทปุยเป็นมันบีจันโอเทนับจามาไอจ้ายาชาเร่ตัวพี่อยู่เลยมูสิจินเลยอยู่จันโอโนดีแจงตัวมันโนดีบ้าจันโอโนเล่โนจินละกงนัวโนไลเด้เพียวมูร่องเล่นีบ้าบก็ ถ้าเขาต้องโน่นเนี่ยยูจิก้าหนีไล่เด้ยันนั่นเต้กูเล่าตัวเดียวไม่ได้ใจเอี่ยมว่าจะทำเพื่อต้องยอมสลงข้างง่ายๆเพื่อนในใจเลยอุกามยามามจีเล่มูเวนเอาจีเวนในใจจ้าที่อยากกูที่เอาจีเก้ขลายใจเลยแต่เขาทำมาเมียขัดหางเลยแล้วพี่จะเขียนเนี่ยสาวหนุ่มนั่นเป็นกังกูอังสุยก้าทับไปเลยตัวเรื่องพี่ตัวลูกชะตาโตตัวกังวันนี้ได้เห็นกูจะน้องสามีอ่ะทุกทุบเนี่ยยูจิก้าเลยวันนี้ได้เห็นกูมั้งซะอีดีกูอังสุย อังสุยก็เลยวันนี้ได้เห็นกูมั้งซะอีดีกูอังสุยก็ตีเลยตัวเสียงเลยวันนี้ได้เห็นมั้งกูชาลาดพี่อังสุยจะมองงูงี้จีนี่มีเลยฉะนั้นก็เห็นกูมั้งซะไปแล้วก็ว่างี้ใส่จีนี่มาอ๋อไม่รู้ไม่รู้อังสุยก็ชีวิตเปลี่ยนสุดท้ายจะเป็นกูจูบีรอเลยทำไมจะบูรอเต้นลูกชาบีบีทำไมดีใจมาตัวตัวลูกหามมาล่ะเป็นอะไรเป็นแม่ล่ะเลยน้องนี่มาตัวจะบารอล่ะ องค์ชีก็สตาร์จอบกันกูทราบเองพี่อะไรเด้กูตัวมากะยืดกูตัวจีมาเบ้กว่าอาการมือเรื่อยยืมจีบเอาเชียร์ด้วยลูกเชียร์ดาวไม่ตัวหน้าที่สั่งเสมอเชียร์มือเรื่อยเลยเล็บยันละมาเบ้จังหวะอีสิสิเป็นพี่อะไรเด้เก็บบาบีพี่ตัวองค์ชีอาชัดเจนท่ากาทำไมสตาร์จอบมีดีใจดาวเนี่ยสารุดูกูพลาสติกเอ็ดคูรุ่นเทไรเด้บอมาเป็นแบบพี่เลวอันทุไรกาโชว์พี่สีน้องไรเด้ทุนเอา
ตอนนั้นเราเล่นได้ไม่ได้เลยดูเปลวไฟดวงอุทัยไหลไปจะแค่ปูตรงเงี้ยเลยเทไหลไปเลยปีนี้จะน้อยสวยดาวกูกันอยู่เงียบๆในที่เป็นจังหวะเขาเงี้ยเลยยาสวยดาวกูเลยทุ่ยเทไหลไปเลยทุ่นเอาเชื่อวันละวันเงี้ยเชื่อไม่พี่ก็เดินเดินสวยท้าไปไปเลยแล้วไปดาวพี่ดีเนี่ยเสบ้ามีเสียงยิ่งเสียงมีอะไรเด้เกมแบบชูโก้ก็สวยไปป้ายเลี้ยงอาบูหุ่นจะสตาร์ไรเพ่กูสวยอยู่สิสิจีไรเด้ สรุปด้วยจีมาโก้ทอยุสเซบีจีฮาราโก้เพียงเช่นเช่นนี้เองคือยุสัยวีสรุปด้วยเพียงเช่นทารายเดียวเพียงเรื่องดูนอกจากจีเราถูกก้ามองอุลามาในเทียนวีเพียงชาทารายไปเลยอินิพีฮาราโก้ถูกปล่อยเลี้ยงอาบูไรเพโก้ชาวเราสั่งทูจิมาจรอดด้วยเจียนพีในพีเดียนเอาเสียเราถูกทุกุเล่บ่มีอีกด้วยกูทูเดียนไรไปเลยนูจีก้าเด็กเขาสู้อินจิโก้เวลาค่ะ ลงจีบูเทโก้ก้าวหนึ่งเบาไหลเดมีเจสี่ด้านเนี่ยสี่โมบูโรโก้เปลวไฟเทโก้ทัดเทไหลเดปีเลยเชื่อว่าน้องโก้สลายตายเลยวีเปลวไฟโก้ลอยก้าทมาร์ชองโก้ก้าวไหลเดตอนนี้ทมยองสี่ท่าโตสิกบักโก้เปลวไฟอังสวีลามบิโตนักอาศัยอดีตเสลิโก้เอ็นจีเอ็ดเทก้าอวี้อุทโก้สามีทัวร์ลากเอโร่สแกมาทัวร์ลี่เมเนียวตาสายมีอาจารย์เดอันนี้ต้องพิโต เตยยี่ชีทว่าสังสิโกอุติไรจาวาเร่เนี่ยมาชีพมาการสีทาโตตั้งผู้ตั้งนั้นจีบมาคำอยู่จะพิวเวนในเบบีโตลงกุลกางอินวิทย์ทวีโตยองจีมีอาพีปะพิ้งซาพิวเวนในพิโตเล่โตชีมีอาพีมีอามาเนี่ยมีอาพีสูชเวติเคลียเป็นชินิดีเล่เรื่องแบบมันจะนั่นเปล่าใจเอาพงเลียสีโตตีเวทสามยามาเล่เนี่ยเดี๋ยวพี่ทายไม่เนื้อเจ็บพี่เด้ ฉันเอาเชื่อมยามาเปลี่ยนทันสว่าปวดท้องมาลาดีเกี่ยวกับเลี้ยงจีบังอาศัยมีอาพยตัวเกลี้ยสุดท้ายนี้ตัวที่ว่าสมยาบุรีเชื่อมติมิตาทิ้งจันยันนัยเนี่ยนี่สุดชีวิตเราเนี่ยต้องมีอาโก้พยตัวเกลี้ยเลยสุดจอมยาทิ้งจันยันนัยเนี่ยทุกจ้าเชื่อมโก้ลงในเดือนหลงเนี่ยก็ชาวลาจาร์เลยฉันก็ตั้งแต่กูทันยี่วีอวีดูตากงูมีอาจีนชีมาตัวนี้เลย นูจีก็เชื่อมยากูงูยิ่งใช่หน้ามาไล่ล่าเร่ทำไมตัวเขาตัวมีลิมีนูมองชอบดูนี่ตัวมีเสียงอยู่เนี่ยเสียงแรงสูบอยู่นี่ตัวตอนนั้นคุชิมาพี่อยู่ปอลาโร่เร่ฉันรู้ชิมาอุดีลากันตัวแต่ยังยี่ชีทว่าช่างอยู่เป็นดีฉันก็เชื่อมาตัวนั้นยังยี่น่าสนใจเลยดีนี่ดูนูจีก็เลยฉันก็น่าดูกันละก็มันเริ่มใช้ยี่น่าท้องนี่เร่ เดินจากน้าสาวที่ท้องในใจตัวเลยพาดามาไม่ใจอัดเพื่อตั้งแต่กูเต้นไงก็เสียดูตัวเองเลยแต่เป็นที่พี่อามาเชื่อในกองอิเลนจ้าที่เกี่ยวอะไรเดินใจอยู่ยักษ์ข้าน้าท้องยาเบียนเลยเช่นที่ตัวอีเกมเป็นพี่ตัวเลยแต่เป็นทัดเวนอเมริกันดีใจตัวเรนดูชิงกับเวียงลาดีตัดว่ามาเดียร์แล้วก็มีเวียงมาลูกอ๋อปงกุยชาวเดนยูตัวนั้นดีมั้วแล้วก็มีเวียงเวนเวตัดว่าเราก็บอกลาดีเน ทุกตัวว่าวิญญาณตัวชาวตัวที่เจ้าที่เกี่ยวมีก็จะลงกูตรีไปในโดเร่ทุกตัวมีในจิงกูเสียงกระดาวดีหูจันรุกะข้อจาวาเร่ทุกจังก็ยุ่งใส่หน้าท้องมีจิตสุดก็อาชาตรอมยากุมีเวมหอบเอจันรุกุมีเวเสียงกระดาวในจิมพิจังเสียงมีก็เสียงสะดุลัยเดชาวมาเสบิกะมีอาตันนัดโดเร่กะมามีก็สาวนิดเพ่กะบารียาวดีที่ชาวนิ่งดูจีบมีอาดีกะบารียาวข้ามา ตบเป็นตบเป็นโอ้กวยก้าช่างหนึ่งโอ้จีอาโร่เลยช่างหนึ่งนั่นก้าเชื่อมยาสีกันนับปีนั่นเอาเงินเจ็ดตัวสัญญงลีสี่นิดมาเลยวีลูกชายมุดคู่กูมีอาไม่ดีอาบีตบเป็นมีอาโอ้กวยวีช่างหนึ่งโอ้เส้นไรเดสัญญงบีเรียนบาชียากูมาไม่ดีอาถ้าดูเนื้อเส้นตะขาเจ้าข้าอย่างยี่สิบโอ้ชาวลากเร่ทุกเจ้าข้าอันจีบีเรียนจีมาโตเตี้ยเป็นยี่ตบเป็นอาเป้าอยู่นี่เร่ทุกเตี้ยเป็นจีโอ้สวยอยู่ แต่ยี่หูคนนี้จะจีนพี่ป่าเลยทุกที่ที่มีบ่มาเมียวหนูจีมีคงเส้นทวีตัวจะดีมาเลยอยู่อาชาบ้ามาดุยาอันบีเรนเลยสัจจะมาเลยอยู่อาชาบ้ากูมาดุยาสัจจะมีมาเลยแม่แม่จีลาต้าดีบ่มบ่ตัวไก่ลากไก่ขี้จงยี่จีเวนต้าตัวตัวเชียมีพี่ในบ่มยาเลยเรื่องจะมีสิ่งหูดอดีเอาหน้าดวงหูเวลาดีเนี่ยสสก้า ตรีมาปีกเอ็มิโดขันซามุมยาโกคานาโบรุนโปลามิเบเร่
Mia do mia gupia yue doge zinga, au bai mia ma, ne ye pie, su shue yi lage re. A bo ga te pie mia, ne bia mtu o, au sa inga, to duen duen si yue ni do, jitwa san jang duen si lai do ka, e se yue ni re. To jang, jitwa san jang duen o, si lai ke re ga e rengu khanna gu ga khan za ge ya re. To do, do gong gong gong, du lu du ya nya, si ga so ne te pie, gu khan na yi khan za mu gu dhri mu ge. Yaku ma be, Jorin ma, saya dah lari iran, ceramnya, tungjil lari dan sahdi itu, kan saya memang tiada orang. Tujuan cawam itu kadu-du telai yare. Kau mau jadi usul ini, jadi rumah, pihomian pihdu orang. Dorbin lama, cilai dan, cakap ini, nihui berpihni le. Nima, nenge, pihna pihdu bi, aisyi lari. Tiba cawamnya malle, nihui mian, pihluan kau pihdu le. Nilai dan, tujuan-tujuan. Mini jabi pipi le. Tuan lain pi, dogon dogon aku tuan memang kunci ya, tuan ibu kongsong ke jebi. Tu jang, dogu sangui langgu udi lai jare. Tidai lelan dan, tenai isiu udi lai piane. Lelan dan sangui jauh, asentane dogu ya jemaga miasa tetap duare. Tu do, tiba cawu ya itu jangan mida guga sangui mia. Indo mia, jono mia gu piu, sangu duaya do kamia ringa. Takau mian pun masukan ni, jangan rui nama bih makanan yang pilih ajar orang. Tenaikan, kita tu xiaomi jadu ka, tenai cawulah masuk bih, tapi ni macam tu, cawul xiao, wajib mian dah bau ni bih, wajib mian malle. Tepain so tepain cawu ka, cuci zat pun ni jadi, jadi malle, season ni jadi si, jadi ni dah, kaiti agan kuah bih si ni jare, tu ye rume, sain bau ji ciar ku dah tu yare. Tu ye rume nane yu, cuma si jau, tiada di ne. Nilong biar mina sone miazong nyolengai di, terang jah cangsi gu udi gayarore, terang jah cang di ni tuai tuen, aji sone, ludo ne wezong cangpire, cangi tamba ma, canya pama, alon nama cire, ciro ya doji sini de, miapai tuen mu, cono ma, domaji sado, tamba ma, nama ji doji ga sini de, nama ji doji ma le ma, pasi ni do cangpio muka, nui mu sotan de belo. Saya juga si jenis itu juga, termain juga yang bersilaire. Si jenis itu malle, cawat di si jenis a, ia urim jadian yang si jenis itu juga, tangji masa biasa bi, mana lima yang lo, cangkulat dua, miring tu, ngosho piagui itu juga pade. Tapi ya, tangan bodi, toy lebay dua, siaga si jenis juga pade. Tapi ya ini, tanah ini, saya mian jemput awli, terang jah cawai jemput awli pade. ชาติเอาเสียยี่ก้าสิ่งเดียวทุกอย่างในบูรังก็ยุ่งใส่ไปเราจะช่างสิ่งนี้เอาตาชีวงตุกเฮจาร์เลยเราจะช่างตัวเดียวเขาเสนาอีเป็นคุยอยู่ในเบบีช่างเรื่องตัวนี้เอาตาเนื้อสิ่งนี้น่ารู้ก็รู้ไปอยู่ตั้งแต่เช้าเสียงเฮจาร์เลยเอาส่งยิงเอาตัวเดียวนามาจุดเว้นจีก็ยาวลาจาร์เลยจุดเว้นจีด้วยเว้นยาวจีเชียวจ้าจีเชียมีก้าพงอยู่ในเลยสัจจะยังไงเบี้ย เส้นบอลก็ยิ่งเชียร์เนี่ยมีเงินด้วยเว้ยทุกสายทัศน์สวยงามกูด้วยยาเลยสัญชีอาเมียก็ลงมาด้วยยาจุดเดียวมาขวายุ่ยชาวไทยสังเกตจาร์เลยว่าวันเชียร์เนี่ยจะได้ลักษณะของเชียร์เมียก็เขาดูเขาเปลี่ยนชาวไทยดีกูด้วยยาเลยยาสาวพี่ยาเลยว่าวันเนี่ยจะได้กังวลเนาะพี่ยาบอกว่าสิ่งนี้เลยถ้าว่าวันเนี่ยจะได้กูจะรู้ว่าสิ่งมันจะจ้าชาวไทยสังเกต ยี่สองตัวดีใจว่าวันนี้จะได้เชื่อมันเลยอยู่อาชาชีอาลลัสซาโกมุติจายาทุกอย่างยี่กองที่เนี่ยเรื่องทมิสซาก้าได้ยึดมอไอซ์นานิก้ายี่ชูเจนุ่ยเล็บยันจายส่งเพื่ออะไรเด้ชาวไทยเปลี่ยนวิสงสิงาสี่กองที่เนี่ยกูชาจายาโรเร่มาจามีเป็นขันเดนี่ยกองทุกคนดูสิจัดพี่ทมิโนกูพี่ก้าสกัดพี่พี่เนี่ยทมิสซาจาร์เร่ทมิสซาบีเว่ชาวนุ่ยลัสซิก้า ชีวิตก็จะเปลี่ยนไปชีวิตเราจะดีเนี่ยแต่จริงๆมีด้วยที่ว่าชาวต่างชาติก็พอลาโรเลยทั้งเช่นชีวิตเราจะไล่จับไปแต่เมื่อกูเดินจากน้าสายทางจาร์เลยแต่เมื่อมาเมื่อพี่ลาเลยเพียงแค่เนี่ยตัวมีดียังก็ลาดีหูวิ่งเวียนมีอ่ะเป็นอะไรที่กูจะเอาชีวิตไปเนี่ยมีอะไรมีจับไปเนี่ยเอาลงจีอะไรมีจาร์เลยน้าสายทางมีจังหวะชีวิตกูเล่นยูทูบอะไรเด้ทั้งเช่นเมนูจีก็ ลักษณะแบบนี้นับเป็นการเล่นยูทูบอย่างไรในอัลสโลว์ใช้ชุดลักษณะแบบนี้พอลาจาร์เลย
ဆိုင်၍နားဆိုင်ထောင်မြန်နေကျွန်တော်ကတောင်ဘက်ကိုလက်ညှိုးထိုးပြပြန်နေချက်ချင်းမြေညိုကြီးကကောင်းခါပြပြီးမြောက်ဘက်ကိုလက်ညှိုးထိုးပြလိုက်ပါတယ်ထိုးချိန်မှာဆက်တနေကြောကန်ရှိနေပြီနေကအရှင်ပြင်းစွာပူနေတယ်လေကလည်းလုံးဝမတိုက်တရောလုံးကလုံးဝတိတ်ဆိတ်ငြင်းသက်နေရမှာသူကျွမ်းကျွမ်းတမ်းများပူရွေးကြလောင်ပြီးခြောက်ချပွဲဝင်ဖြစ်နေတော့တယ်ထိုးထဲတွင်အတမ်းများမှာအရက်လေးမျက်နှာမှာထွက်ပ
တော့ချောက်တယ်ကျွန်တော်ကပြောရေးကြည်လိုက်ရညိုကြီးကလည်းကြည်လိုက်ပါတယ်ကျွန်တော်ကညိုကြီးဟာချောင်းထဲတွင်ပင်နေရရန်လက်ကပြပြီးအများဆုံးဖြစ်နိုင်သည့်အတွက်မိတော့ချောင်း၏အရှိဘက်ကမ်းမဘော်ကိုတက်လိုက်ပါတယ်ပြီးလင်းတပင်တပင်ကိုကွယ်လိုက်ပြီးတန်ကိုဆက်၍နားထောင်လိုက်တယ်တန်များမှာကျွန်တော်ထင်သည့်တိုင်ကျွန်တော်မျက်နှာမူရရမှထွက်ပေါ်လာနေခြင်းသာဖြစ်တယ်သို့သောအတန်းသာကြားနေရပြီးလှုပ်ရှားမှ
ဖြစ်နေတယ်။တံများမှာတဝဝဖြစ်နေရာတကောင်ချင်းတံကမဟုတ်အုံနေချီတော့တံများဖြစ်ကြောင်းထင်ရှားနေတယ်။အင်းတို့များကျွန်တော်များတွင်ဝါရောက်ငန်းနဲ့စက်ဥများလည်းဤတံမျိုးကိုဖြစ်ပေါ်စေနိုင်ကြပါတယ်။သို့သောယခုတော့မှာအင်းချင်းနဲ့ထောက်ကြံတာဖြစ်ရာတင်းငယ်တော့တိရွှေချောင်များတွင်စက်ငန်းများကဤများကြီးမားပြင်းထန်သောတံများကိုမဖြစ်ပေါ်စေနိုင်။ ထို့ကြောင့်တေချာစွာခရုစိုက်ကြည့်မိတယ်။ဘာမှမမြင်ရ။ကျွန်တော်ရှိရှိတော်တပင်လုံးကိုပဲညာရက်ကန်းရှည်သလိုအနီးမှာအဝေးတောင်ကြီးကြောင်ကြည့်မိတယ်။ဘာကိုမှမတွေ့ရ။တော်မှာပြန်ပြူးနေသည်မဟုတ်ပဲရှုံငယ်များရှိနေရ။ထိုရှုံတွင်မှထွက်ပေါ်လာနိုင်သူတဆကရှေးကိုတိုးရန်ကြံပေါ်လာတယ်။သို့သောရှေးသူမတို့ရမီထမှန်စစ်စေးမီ။ဤများရှင်းနေသောတော်တွင်ရှေးသူတိုးရန်မှာမလွယ်ကူ။ ရှိတွင်မိမိယူမီအကာအကွယ်ကိုကြိုတင်ကြည့်ရှုရတယ်။ထိုကာအကွယ်ကိုတောကောင်ကမမြင်အောင်ချီတက်ရမယ်လမ်းကြောင်းကိုရွေးချယ်ရအောင်မည်။မိမိလှူရှားမှုတစ်ချက်မှားလိုက်ရင်တောကောင်ကချောက်လန့်ပြစ်လိုက်ပြီဖြစ်ကာခဲလေသည်များတဲရီကြဖြစ်ရပေတော်မည်။ထို့ကြောင့်အကာအကွယ်မှယုတ်တည်းမထွက်လိုက်သေးပဲနောက်ဆုံးစစ်ဆေးကြည့်ရှုရနှင့်မြလုံးများကတောင်ကြီးကိုရောက်သွားသည်နှင့်တောင်နှံဘော်ကိုကြည့်ရှုရန်တရီရလာ
ပြောလင်းချက်ကြီးစွာနဲ့စေစစက်ကြီးမိတော်တယ်။တောင်ကပေးရန်တွင်ဆိုင်များပါတကားအင်ဘက်ကြောင့်များတွင်ဆိုင်ရင်တောင်းရင်တပြေးပြေးဆင်းလာနေကြပြီ။ဆိုင်များမှာရှစ်ကောင်ကန်ရှိပေမည်။ဝန်သားအရာနဲ့နောက်တော့ပြန်လှည့်ကြည့်လိုက်ရာစိတ်စောစွာနဲ့ကျွန်တော်ရရွေးကြည့်နေသောညိုကြီးကိုတွေ့လိုက်ရတယ်။ဆိုင်တွင်ဥပစက်ကိုတားဖြည့်၍အတမထွက်ဖယ်ပြောလိုက်ပါတယ်။ညိုကြီးမျက်နှာတစ်ခုလုံးပြုံးရ
တဖြည်းဖြည်းနဲ့ဆိုင်များမှာတောင်ကြီးကိုရောက်လာကြပါတော့တယ်။သုတ်တိုင်အောင်ဂိုက်150ခန်းဝေးနေသည့်ဖြင့်ကျွန်တော်ကမပြစ်လို့သေးပါ။တောကောင်အုပ်များကိုပြတော့ခါနိနိပြရလေအကောင်များများပြခွင့်ရလေဖြစ်ရကျွန်တော်ကစောက်လို့သေးတယ်။စိုက်ကောင်ကိုလည်းထင်းချာချာရွှေးနိုင်တယ်။ဖြစ်ပါတော့ဘယ်စင်းကကျွန်တော်နောက်တွင်ရောက်နေသည်မသိရသောညိုကြီးကအနာကဲ၍လေသံနှင့်ပြောပါလေ။နေမပြင်းအကောင်မများရမယ်ကျွန်တော်ကလေသံနှစ်ပင်ပြောလိုက်ပါတယ်လေနှံ့ရံတကောင်းမှပြစ်လိုက်ရပဲဖြစ်နေုံမယ်ညိုကြီးကပြစ်မရမှာတော့စိုးရင်ရနေပြီပြစ်မဲ့ကောင်ရွေးုံမယ်ကျွန်တော်ကလေသံနှစ်ပြောကစောစောကဂယုဆိုင်နေခဲ့တော့ခပ်ပြပြဆိုင်ကိုရှာနေမိတယ်အခြားဆိုင်များမှာအနီများဖြစ်၍ဆိုင်တကောင်းမှခပ်ပြပြဖြစ်နေသည်ကိုသတိထားခဲ့မိတယ်၎င်းမှာဆိုင်ပေါက်ပင်ဖြစ်ရပေမည်အရွယ်စားများမှာတသက်ကွက်ကွက်မြင်ရသည်မဟုတ်၍မခံမနိုင်မကြပါဆိုင်ပြသည်ကျွန်တော်၏ပြက်ကွင်းတွင်ပေါ်လာပါတော့တယ်တနတ်ကိုသာမောင်းကုတ်၍တင်လိုက်ခါလမ်းနောက်တွင်ကပ်၍တေးချာချင်းပြီးမောင်းဖြုတ်ချလိုက်ရာဆိုင်မှာချောင်းငယ်တစ်ခုအတွင်းသို့ထိုးဆိုင်ကျသွားပါတော့တယ်ကျန်ဆိုင်များမှာဥတီရာသို့ထွက်ပြေးသွားကြကစက်ပြောက်ငှက်ပြောက်ပျောက်သွားကြပါတော့တယ်ဆိုင်ကျသွားသို့ပြေးသွားကြည့်ရှုကြရာဆိုင်မှာချင်းမြောင်သောချောင်းငယ်တွင်ဇက်ခွေကအသက်ပြောင်နေပါပြီ။တကယ်တော့ချောက်တဲ့အချိန်ပဲညိုကြီးကအာရဝမ်းသာပြောနေပါတယ်။ဟေးကွာငါတော့ချောင်းမို့တက်ရှာကြည့်လို့ဘာမှမတွေ့ရတော့တောက်တတ်တဲ့လူဆိုရင်တော့ချောက်တာပဲလို့ထင်တော့မှာပဲဆိုပြီးတယောက်တည်းပြုံးမိသေးတယ်ဟု
ကျွန်တော်ကလည်းအာရပါရပြုံးပြီးတော့ပြောမိတယ်ကျွန်တော်နှစ်ယောက်ပြုံးမှာတာကောင်ရွေဝန်တာကပြုံးကျင်တာမကတော့ချောက်တဲ့ဒီဟုတော့ယူဆပါတွင်လက်တွေအနိုင်ရခြင်းကြောင့်ပုံမှန်ဝန်တာရွေပြုံးကြခြင်းဖြစ်ပါတယ်ကဲကဲကဲဝန်တာနေနဲ့ဒုကောက်ကြောင့်နှစ်ဖလုံးဆင်းပြီးတော့ဖြစ်လိုက်အောင်ကျွန်တော်ကပါမိတယ်ဆိုတဲ့ယူဆကိုအရှုံးပေးနေရအောင်မယ်ဟုကျွန်တော်ကပြောလိုက်ရဟုတ်တယ်ဟုတ်
အရှင်ကြီးရောအသေးကြီးရောလာခဲ့တော့မင်းအပမပြီးထွန်ပြေးနိုင်တော့ဘူးဟေဟုကြွေးကြော်လိုက်ပါတော့သည်သတိရှာကိုစွဲကင်ခြင်းသတိနဲ့ပတ်သက်သောအယူအဆအာဖရိကတော်ကြီးတွင်သတိကိုကြီးငါးကြီးစည်နိုင်မုဆိုးများကထဲသွင်းထားကြကြောင်းစာအုပ်များတွင်ဖတ်ရှုရတယ်ထို့တူပင်မြမပြည်တွင်လည်းသတိကိုအချို့လူများကအလွန်ကြောက်ဖွယ်ကောင်းတဲ့ကဲ့သို့ပြောဆိုနေသည်ကိုမြင်တွေ့ကြားသိနေရတယ်အာဖရိကသတိများသည်ချင်းသိအမများလောက်ထိအကောင်အထည်ကြီးမားသည်ဟုဆိုတယ်သပင်တလဲကျွမ်းကျင်ပြီးအလွန်ကောက်ကျစ်ဆင်းလဲတယ်အာကြီးသူကိုရှောင်ရွေးရင်ဆိုင်လဲမတိုက်ခိုက်အားနေသူကိုသာရှာဖွေကလွတ်တွင်မှဝင်ရောက်တိုက်ခိုက်သည်ဟုဆိုကြတယ်အပုံးရှောင်လဲလွန်ကျစ်လက်တိတ်သေးမှုရှိတယ်။၎င်းပေါ်နေရာကိုမိတို့လို့၍မြာမသိရှိနိုင်။မိတို့လို့စေကမှုလုံးဝအတန်ပေးပဲချောင်းမြောင်းနေလေရှိပြီးအငိုက်တွင်မှထွက်၍တိုက်ခိုက်လေရှိသည်ဟုအဆိုရှိကြတယ်။ဤဒီမှာသူတို့တော်မှစစ်တဲ့ကြောင့်ကိုသူတို့ရေးကြခြင်းသာဖြစ်ပေတယ်။ကျွန်တော်တိုင်းပြည်ကစစ်တဲ့ကြောင့်ကိုမူသူတစ်ပါးရေးသည်ကိုဖတ်เสียမလို့ကိုတွေ့အဖြစ်ပြက်များကတဘုံတစ်ခေါင်းကြီးရှိနေတယ်။သူတို့ရေးကြသည့်အတိုင်းသာဟုတ်မှန်ပါကအာဖရိကမှာသတိသည်ကျွန်တော်တိုင်းပြည်မှာသတိနဲ့လုံးဝမတူဟုကျွန်တော်ရဲရဲပြောရပါတယ်။ကျွန်တော်တိုင်းပြည်တွင်အဓိကအဖြစ်သတိနဲ့တစ်ကြုတ်သာရှိတယ်။မြည်သည့်သတိမျိုးပင်ဖြစ်စေရေပုံရအဖြစ်အမီးပြားမှနှုတ်သီးပြားထိအရှိမ9000ထက်ပို၍ရှိခဲ့တယ်။တကြောင်တစ်ခါတာတရွာတပုတ်စမ်းဖြစ်ကအခေါ်လွန်းနေရေလုံးပြောတဲ့တချို့ကသစ်စင်ကိုသတိမျိုးစားတစ်ခုဟုခေါ်ဆိုကြပါတယ်။သို့တော်လည်းကျွန်တော်ခေါ်သောသစ်စင်ကြီးများဟာအလွန်အိုမင်းရင့်ရုံတွေဖြစ်ရာအကောင့်ထဲလည်းအလွန်ကြီးမားတတ်ပေတယ်။6000နီးပါးရှိသည့်သစ်စင်သို့မဟုတ်သစ်နာပင်ကြီးတစ်ကောင်ကိုပင်ရရှိခဲ့ဘူးတဲ့။ထိုသစ်စင်ကြီးများသည်အကောင့်ထဲကြီးသဖြင့်ကျောင်းမက်ဖွယ်ကဲ့သို့ထင်းရတော်လဲအမှန်စင်စစ်သတိပြူများလောက်အနေရမကြီးပေ။၎င်းတို့အကောင့်ထဲကြီးတော်လည်းအင်အားကမရှိဖြက်လက်သွက်လက်မှုကဆုံးရှုံးခဲ့ပြီးအဆွေများသွားများကလည်းကျိုးကျေကုန်နေပြီမျက်စိကမွဲနားကလည်းလေးခဲ့ပြီဖြစ်ရာလူကိုအန္တရာယ်ပေးနိုင်ရန်အလွန်ပင်ခက်လာပေတယ်ထိုကဲ့သို့သောသစ်စင်ကြီးများသည်တောကောင်များကိုလိုက်လံသဖြင့်စားတောက်နိုင်သည့်ရေချင်းများဆုံးရှုံးခဲ့ကြပြီဖြစ်ရာရွာနာသို့ကပ်၍ခွေးများကိုသာရံမှုလေးရှိတတ်ကြတယ်သို့ဖြစ်ရာကျွန်တော်တိုင်းပြည်တွင်သတိများမှာနှူးပြိုစဉ်ခါကလူကိုအားချင်းပြန်နိုင်လောက်အောင်အကောင့်ထဲမရှိကြအကောင့်ထဲအတော်အသင့်ကြီးလာသောခါတွင်လဲအိုမင်းရင်ရောကမတန်မစွမ်းဖြစ်လာကြတော့ရလူကိုစစ်တဲ့ကလိုက်လံချောင်းမြောင်းကိုက်တက်ခြင်းကိုမဆိုထားပြီးမတော်တဆတွေ့ရှိကိုက်ခဲမိရာတွင်လဲလူကိုတည်အောင်ကိုက်တက်နိုင်သည်ဟုကြားပင်မကြားဘူးရလောက်အောင်ရှာပါခဲ့တယ်ထို့ကြောင့်ပင်ကျွန်တော်နဲ့ကျွန်တော်ဤမုဆိုးအတိုင်းဝိုင်း၌တွင်မူစစ်တဲ့ကိုအန္တရာယ်ကြီးသောတောကောင်များဆင်းတွင်ပင်ထဲ့သွင်းမထားကြပေကျွန်တော်ဤမိုးဆိုးတိုင်းဝိုင်းပြစ်ဖို့ပြဖတ်များသည့် 22 ဘို့ရိုင်ဖယ်ကလေးများဖြင့်ပြစ်ခွက်ရပြင်တာမန်၄-၅កောင်ထက်မနည်းရရှိခဲ့ကြဘူးဖြစ်ပါတယ်။ထို့များမကစစ်စ်ကိုဒုတ်ဓာလှမ်းစသောလက်နက်များဖြင့်ရင်ဆိုင်ကြရတွင်တတိနေကစိတ်တရအရှုံးပေးလိုက်မိသူတို့သာစစ်စ်ကိုက်ခြင်းကိုပြင်းပြင်းထန်ထန်ခံရတတ်၍တတိရှိရှိဖြင့်ရင်ဆိုင်သူတို့မှပြင်းပြင်းထန်ထန်တရားမရဘဲစစ်စ်ကိုသာတုတ်တင်နိုင်ရသည့်တာရကများကအများအပြားရှိနေတယ်။ယခုရေးသားဖော်ပြမည်ဖြစ်ပြမှာမူသတိကိုသတိရှိရင်ဆိုင်၍အနံ့ယူခဲ့သောလက်တွေ့တာရကများထဲမှတာရကတစ်ခုသာဖြစ်ပါသည်။မိုးဆက်တောင်မိုးဆက်တောင်သည်ကျောက်ဆယ်မျိုး၏နောက်ဘက်-20ကျော်ခန့်တွင်တည်ရှိတယ်။မင်းဝင်တောင်တန်း၏တောင်ကျော်တစ်ခုဖြစ်တော်လဲမိခင်တောင်တန်းမကြီးနှင့်အီယော်ရီမြစ်ကပိုင်းခြားထားတယ်။မင်းဝင်တောင်တန်းသည်စကိုင်းတွင်ငုတ်သွားကအေယာဝတီမြေကြီးတောင်ဘက်9မိုင်ခန့်กว่าတွင်မိုးဆက်တောင်ဖြစ်နေပြန်၍ပေါ်လာခြင်းဖြစ်တယ်။မိုးဆက်တောင်သည်တရာဦးမြို့နယ်၏နောက်ဖက်နေဆက်ငန်းစုံမြို့နယ်၏ရှေ့ဘက်နေဆက်နှင့်နထိုးကြီးမြို့နယ်၏မြောက်ဖက်နေဆက်တွင်တည်ရှိနေရာ။တုံးခရိုင်၊တ
ตรงนี้เนี่ยสงสัยยาเนี่ยไม่มีเงาหนุ่มขึ้นจะโดนเลยตอนเจ็บป่วยจริงๆแต่ถ้าป้องเป็นสาธิตรู้ได้ป่าวตัวกงเจ้ามีอาดาพิจารณ์เจ้าเสียกงมีอาเตจ้ามีอาสับยาเจ้ามีอาเป็นป่วยท่าตัวตอนเราหน้าพิจารณ์เชื่อมือโตเสียมีอาจามีอาป่วยตัวโตจีรู้พิจารณ์ที่ชี้เกี่ยวดีหูสูสีเลยจะคุ้มเสียมือโตว่าเป็นโตชาวีเนี่ยเบบีแต่ไม่จีเนี่ยจะเตะดูมามือมาชาลาเลยเบ มูซาตองเชื่อว่าด้วยตั้งยังจริงว่าตั้งแต่ด้วยองค์ชันดาสีมียาวรีนับว่าด้วยสีดาเลโปสีเข้มจีตั้งโบตั้งอพยพด้วยมิวดาตั้งตลอดตั้งมิวซาโดยามยาชินิจาร์เร่ตั้งอุปยุทธ์ที่ชินิจาร์ดูทุยามยาอีทะเลเซียมยามาเมตุจ้าเนี่ยเงี้ยกว่าจะชนะเลียชินิจาร์เร่ทุกที่เชื่อว่าสีตั้งยังจริงว่ามาปวงจีมีนิทากาสูลาร์เร่ สายบิวยี่พี่นายตัวมีก็เนี่ยเลยมัวอะไรเขามีเนี่ยมีเนี่ยชัวร์ชิลูยี่ก็มีอะไรซายบิวนายดีที่นั่นมาเลยว่าเนี่ยนั่นอะไรเพื่อนอาชาสีวายพี่นอนในเสียงมีมือจ่ายอะไรสบายใจหนุ่มมือเจ้าเสวตัวอยู่สบายใจอะไรลงข้อมาตัวจ่ายพี่ยาตอนนี้เป็นลมงาลากันเดียวว่าพอตัวเชนุ่มมาลาดมีอาศัยเดินทางมาไม่เป็นที่จะมีกูว่าเนี่ยเลยก็ เวียอยู่ซาดาวลีชิจาร์เร่โตไลนี่มีอาอะไรในใจมีอาด้วยเห็นเลยอาลุงอาโตไลลีชิจาร์เร่โตเนี่ยสิจิงอาหมูมาจากหน้าเบนโตเอ็มยาชิจาร์เร่แล้วก็นู้โตอะไรเจ้ามาฮวาดนาปาดีตั้งแต่มามาลุงยาสุกาแลงกูจีเน่คุยดูกูข้อกาโตเรงกูทอลเลจาร์เร่ประมาณวันเชียร์เต้ทุกสิ่งทุกข้าทุกวันเชียร์เอาขังอาคุยมีอาในใจจาร์เร่ถ้าเรียนเรื่องลูกา เชี่ยมด้วยมีเป็นคุยมีกับวัวกูด้วยสิ่งว่าอยู่ห้องจ่าเร่หลงจีมาดูวัดที่จีมาดีคุยมีกับมันเจ้าจ้าปีไปเลยมาวันอยู่ห้องนี้ดูคุยมีกับมันพิการเสียงสั่งอยู่คู่กันนี่จ้าเร่ทีนี้เลยดูคุยมามันตาตาละวัดปัจจุบันขยันก้าอุทวดตัวเร่ถ้าเรียนเลยสาดวยเนี่ยเร่แค่ไม่ได้ไปทบีบีมอสุก้ามาปีนั้นเอาดีชินิจามา คุยมีกับวัวกูไว้ห้องนี้บีวัวก็เลยคุยมีกับยังสงการเมนี่เจนเว่ลูกาหลังนี้วินทูจ่ายอะไรประมาณนั้นหลังจากมียองทุนนั้นดูดีตู้เวซูพี่วัวก็อุปบายาชีบีเร่วัวก็หลังนี้ทุยาดีมาไม่เลวกูละแต่ส่วนใหญ่ตอนลูกพี่เต้แต่ที่เขามีเลี้ยงยังเชื่อใจตอนลูกาลูกยังตอนลูกพี่ตอนเร่เดี๋ยวก็หลังพี่วินทูเลี้ยงพี่มาเนี่ยตัวยังก็หลังพี่ช่างนี่อะไร สาดเดินทุเรศดูว่าก็ไล่เลี้ยปีมาลุงยังก็กูยาเร่ปีมาเมื่อกูเลี้ยสาดเดินทุดูมาตีบุกามยาเราเร่ทุจังว่ากูเดียวเท่แล้วพี่ทุยังก็ไม่เชื่อหนามีปีวิลาตัววะกูเท่าอยู่ขนาดไล่เลี้ยตู้เชียงเปียตู้สู้เวียนตัวดีหูเวียดสู้ชิจาเร่ตัวเดียวจะบอกจีนจะได้กูแล้วตัวเวียนตัวป้ามาว่าก็ตีหนามีเด้เนี่ยไปดูเต็งอ่ะอู้กังตุ้มหูตัวดูขอ แล้วพวกนู้นที่บ้านก็แสดงตัวชดว่าก็ลูกมาว่าว่าแข็งอะไรตัวพี่วีอีสงสามมือกูช่างจริงจังดีด้าพี่เป๋เลยว่าก็มาบอกได้ไหมแต่ยามยามได้ไม่สูงเลยตัวพี่ดีว่าก็มาลาตัวขาดดมหูแต่ยามยามลาตัวขาดมือปุ๋ยอันนี้ยามลาเราเลยทุกเช้ามือดีว่าก็ช่วงงอคู่เรียนปุ๋ยในจัดเลยเมื่อไงลูกชายมือคู่มีอะไรดีเนี่ยเลี้ยงยามจะไล่ปัดจัดเลย อีลูกข้ามอยู่ด้วยลูกอาลงดมหูลูกมีอันนี้ว่ากูหลานนี่ทุยเนี่ยมันจูจ้านั่งจ้ารอว่าปู่นี่ดีนี่นักก้าตบีมีอาบอดูหลานมามีอาก้าความมีอาปงเวก้าอามีอันตันนี่จ้ายาเร่หลานมามีอาเนี่ยอยู่บิดอ้อข้ารู้มูอายุยังสูงเนี่ยตัวเล็กสูงดูเดียวก้าว่าเชื่อมาพี่ก้าว่ากูมาไล่ไล่องสาวีปีอาเร่ว่ากูหลานมามีอาสีดูเนี่ยคอยอยู่ปีลาดอกข้านักก้าไล่ลาดอกว่ากูตบีมบ่มา แล้วน้ำมันยังก็แล้วพี่ไปทูจ่ายอะไรทูได้เลยไหมที่ที่ได้เลยไหมที่เพียววะกูยังคอยอยู่พี่ลาดูดีไว้เบี้ยมาลุยยันด้วยแล้วน้ำมันยังก็อากูยังพี่แต่เป็นบ่ได้มีอันใดวิเศษอย่างนี้ชูสุดวันยังก็แต่เป็นกูเป็นเพราะยังก็ลูกก็ยังจูจ้าจะดีเลยทูข้ามอยู่ด้วยวะกูยังคอยลาดูมาแล้วที่พี่ในวิบ้ามาไม่ได้ไหมพี่ในเด้อทูแก่ตัวพี่ในเลี้ยงแล้วน้ำมันยังก็ตั้งปีจ่ายอะไร ว่าก็ตั้งหลายสิ่งหลายจีหลายเรื่องแต่เป็นบ่มาเองจีจะไปสาดีดูกูเอากูพิชชาไปเลย
Waka, Inji, Tabadugo, Lumapie, Taikanese, Clampie, Toya Biane. Takadia inipie, Nayazan, Lima, Wago, Yara Jare. Toja, Walla Twachin logo, Tenam Lunai. Saitaya, Lunia Quimia, Alonla Sumi, Ma Wago, Lai Jare. Saitaya, Lunia Quimia, Lola, Msumi Jalemu. Wago Malayebe, Toja, Ne Pumiago, Lai Lishi Jare. Toja, Ne Pumia, Lai Yaremu. Shidimia Quigo, Sujare. Lumia mamu, Lango Jimakaja, Chuga, Damiane, Duyemiago, Jusangejare. Dojao ne Pumyama, Nida Negemiare, Dejao mia, Shumyomiai Gabarin Shido, Turimiare, Aungu Nidishide, To Turimiashiao Shapuiga, Dreamwan Shido, Tiago Giwe, Adrenai, Medita Dawa, Gayoni di Utinane, Adrenai Dawa Gongong Shidi John Diabi, Dreamale, Quilwin and Lang, Jebianibaga, Quill tail to the night, eh? Quia, drain the winger, drea the wago, gaichi, sweato larore. A bienwe, pugo, quia gayan, cacelare. A cho temin, you saja the ghetto, puga caralie, pui goma sumyaga, sento laga, quigo subent be, quimia, anamakanandi sodima, mammy. Pudi, tuguga sumyago, lunsinga, toya susanio, canadimo. Todo yanduga, Lay out the Kalimu, Gangu Way, Kolongu, Lonaya, Sumyaga Taunabi, Sulongi Pietuare. Isulongu, Midirawa, Makayam, Josanabi. Alone Loba Jido Quimia, Tatemiane, Tamiabin Pugu Dui, Shane, Da Tulai Baga, Sulongi Nedriadabi, Pazem Mina Levin Sadirugo, Miamia Lazwado, Supumia Suwenjin, Kayada De. Takadian, Todayanepe, they sound the jare. Toja Mibianwe, Pugo, Quigainayam, Regubi. Turian Renamu Pugale, Tusumiago, Taunanani Moya. Quimiaga, Regubi, Kaiswe, Chito Labide. Iga, Tagajin Jodamia, Dolai Jabo Midi. Cochetto, Cochetto Ma, Tangajin, Jada Dupide. Colongo Ba, Taudenga, Yama, Nabi Jonda Shimi, Kendo de Alpin Pipare. Shanzanto Naga, Atai Pusasa, Napuja, Miyuka Kabzabibiene, Nakonga, Nenge Piani, Tuyo Yima, Mokon Yishari Dama, Nyadadione, Loma Madu, Aoyaka, Kayen Kabyadione, Dune, Sakabu Ware, Nenge Wetika, Amebioni, the Bolon Kondupia, Luchi Luke, Miadu Diopipire, Kuchitoma, Luchi Luke, Pomyang Namaka, Tadile Longomi, Tala Pialamugale, ပြန်ဘက်ကင်းသူတယောက်ဖြစ်၍တရားလုံးကလေးစားခြင်းအာကိုခြင်းကိုလည်းခံရသူတယောက်ဖြစ်တယ်ကိုချစ်တုံငယ်စဉ်ကပင်တောလိုက်ရတွင်သူမပါမပြီးခဲ့ပြီအထူးသဖြင့်ဝလိုက်ရတွင်အခြားသူများမလို့ရဲသည်ကိုလို့ရဲသူလုံနိုင်သူဖြစ်ုံမကဆွဲကလည်းကြီးလာသူဖြစ်ရသူမပါပဲဝလိုက်လည်းမရှိကြသူသာပါလာလျင်ဝဲရဖို့ကတေကြတယ်တိုးတော့တော်ယုံဆွဲရှိသူတို့နဲ့သူနဲ့မလိုက်ရကြပြီသူနဲ့ဝလိုက်ထွက်လျင် တနေ့စာစံတုတ်ကိုခါရင်ကြီးကလိုက်ကြလေရှိတယ်တနေ့နေ့မရပါကစံကုန်သွားသည့်တိုင်အောင်ဝမ်းမရမချင်းကိုချစ်တုတ်ကပြန်သူမဟုတ်ဝမ်းမရမချင်းဆက်၍လိုက်တော်သူပင်တခါတည်းရန်ထမင်းမစားဘဲနှစ်ရက်ခန့်ဆက်ကဝက်ကိုရောက်အောင်လိုက်ရတဲ့တဲ့ထိုခါမျိုးတွင်မော်လယ်မော်စာလုံးစာနေတော်ဝဟာအလွန်အနေကြီးလာတယ်မော်လွန်စာလုံးနေတော်ခွေးများကလည်းအကူကြီးမရလာတော့အခြားဖော်များနေနေလဲအားကိုရတော်သည်မဟုတ်ရအဓိကအားဖ
ကိုချစ်တုတ်ဖြစ်ကဝတ်ကိုလှန်နဲ့ထိုးရသူမှလည်းကိုချစ်တုတ်ဖြစ်တော်တယ်အခြားသူများစိတ်ကူးမထည့်ရသောလုပ်ပင်ဖြစ်တော်တယ်ကိုချစ်တုတ်ဟာတတိရှိခြင်းဖြက်လက်သွက်လက်ခြင်းတွင်အများနဲ့မတူဘဲထူးခြားနေသည်မဟုတ်ဘုသူတာရှာဖွေရာလေးလာစည်းဝေးရတွင်လည်းအများနဲ့မတူဘဲအခြားသူများသည်မယုတ်ဖလားလောယောလို့ဆင်တိုင်းသာတမန်ယောကြလောက်ကင်ကြတယ်ကိုချစ်တုတ်ကမယုတ်ဖလားလောယောလို့ဆင်တိုင်းခြင်
ေးတယ်။မိုးစတောင်ကြီးတွင်ထူးရင်းများ၌တောကြောင်နှင့်ဖြူများလိုက်ကြသောအခါထူးရင်းများတွင်သစ်သစ်များနှင့်မကြာခဏရင်ဆိုင်ရတတ်တယ်။ထိုခါမျိုးတွင်သစ်သစ်ကိုရရှိရန်ကြိုးစားမှုဆိုတာနှင့်ခွေးများကိုအန္တရာယ်မပြုနိုင်စေရန်သစ်သစ်ကိုဝိုင်းဝန်း၍ငဲသံပေါင်းအဟိခါခြောက်ထုတ်လိုက်ရသည်သာဖြစ်တော်တယ်။ဤသို့ဖြစ်နေရသည်ကိုကုချစ်တို့ကမကြေနပ်နိုင်ထို့ကြောင့်မိုးဇက်တောင်ဤတောင်ဘက်ရှိခုနမိုင်ကန်ဝေသော
तनखा टोयागु कुछ टो त्वागे रे तनखा टोयारुए मुसोई लोंवागा चते को नभानों वे फैंसी बुदी उबो बागा शिने रे कुछ टो हा चते जांगो उबो बाठा मा तबे खान वे निजू यें लागे जेमे फिटे तनखा टोया तो जाले उबो बाइंग वो टाइम वे वें द्वारे उबो बाले प्योम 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 ने वें लादो कुछ टो को मिले वां दा या बे सीचो नुसका मोसो चिंचें तरें लुए लुए फी वे निरोरे सकाने तो कुछ टो वा उबो बा मिम्यां दी माजाऊं ताजाऊं सकाम्या को वजी ट्रांजी दा फी जा वे तू मेलो दी दा टाई मिम्यां नोरे टिमे उले बाया चोटो डोले या मा चते नखना ना टू यारे चोटो का चते को या मनोना ने बे खुए को या मुना आलो मने चोदा भी जो छोला लो रा जीवे एरा खाम भी लो खम्यासी का निना गली में या मनालो लागे रा भ्या हु ठेरो बे मिलाई रे अम्मे माउचे डो ये पाखे रा मालो मेगो उले का नीबी लाये मुझा टाउन यो माशी रे चते डुए मेलन छने रो अकों ब्यो को मारा सुई या तो गए मे मता था भी रो चते को डुए वेन आलो तुला नफा को कायम भी ये जीवो मा ले जा दो टोना ले जा लाए ये जीवो चते जा दो आये चते को कोरो ने पीड़ा भी चते ये शायन को फांसो भी अटेना स्वे भी रो ही शायन को दा मिमी ये फांसो भी स्वे था लाए मैं चते पसजी भी अभी भा मा मटा नहीं नो भूगु गए हे जीमो ये प्यो लाए बारो रे कुछ तो उड़े चिने तो आगा उबो बा नो सभी प्यांगे रो रे लन्वे उबो बा पेपा जम्या ठगे फिनाइन फिनाइन सिंजा लागे रे चते लन पकाएंगा मीबो तो ले सा लाया गुमु तू खो आने सोले फिनाइन दी हु तू यों जी रे तो चते शाहिंग गो सो काये सो दी मामू अटो सिंजा या चने भी रे शाहिंग गो सो काये मिले चते का मीदू म्या मटन हैनो सो दी मा फिर काउं फिनाइन भी मी तो शाहिंग गो सो काये मिले चते ही बसा ट्वें तो लया ओं तुयां गो मीदू लो या बाम यी नी मीदो फिर से ये जाऊं सी का तू आ पी वे पी मी मो सचा या तो तु निवां वह नूरो ने टने रो उबा बोई चते फैनी को लटवे सांजी मी को छिटो सिंजा लागे रे चते ही शाह को लटवे कई फैन ची जे नुई खाओ ने टने रे टे वालो आ यू ने जा रे ठीने चाहे ठो याओ ए लाइसे ने लू थमे सो सा भी जवानों पका तेरे छने लागे जा खुई ले खोगे जा ही को छिटो गा ओलाई रे मना गुना के नुए शुआनो फगा तेरे छन रे नाई लुम्या सुमी जा रे धाम्या ट्रेम्या हलाम्या सा दिपे कोजी कोजी लना म्या ने लू नसे गान शिबे मी खुई रे गाले अकाउ नसे जोबे मी इलुजु ने इखुई म्या लमा मीदी चाओ मीदी फ्यू म्या लुठुआ पी नाई मी महुटो बे तेरे छन मा शुआगो म्या थे अटो ने युने तो यू ट्रे नाई शिने भी तेरे छन रे नाई शिरिन ट्रे ले शिने रे शिटगा अटो नि ने दी मो तेरे बे म्या मा सूपी औसा यू ने या अबू शे मा अटो गली जो नि रे अचो लु म्या गा भूदी जा भू म्या रे शिरिन गा यू खे यू ठे ने जा रे लू आलो मा फना बला इंजी को जो ने छो मा लोंजी पुठरे को गाउ ने पाउना जा भी छो गा जैन रे तैन सी गा ने बू रामा का गोये को बो रे फ्यान सा था जा रे लू सू ये तेरे छा मा सा थो ला ले मे नने को ना ही म्या दा शी दे दो ले नेबू शेंगा चाउं ब्या ने फिरे चीलाई डाइन टो म्या मा म्यासी दो सो चाउ दुई गा तशें शें भी अंगवे म्या था ने रे तबें तबें दले म्या अज्यम शी बे मुए ब्या चाउ के वे म्यू म्या था ने रे म्यासी म्या मा ने शें हा खा पूलां चें सा वे ने जा रे कुछ दो रो लुजु हा अनाव बे रे मोजा टाउं चे यें सी उदी दो जा भी मोजा टाउं जी मा म्या फागो लुने खुई म्या फ्यां गा शा जा यें फिरे युवा माथो ये तमाम खान यहाँ जाले कोई मियाँ सुनियाँ वहाँ आंगा कोई यार का उनको पीला नहीं दियो तो या भी मज़ा मिले कोई यार कमियाँ अवश्य रखो वहाँ वो सागाने के तो कोई मियाँ ये वहाँ वो कैसे जिंगो कहिया का जीवन चोयू तो या शारो रे कोई ताज़ा रे दुनिया का कोई नाचे ने चांगो पावे चेबी ओसाइंगा वाइवे ने तो जीवन जी दुनिये चेसुए तेजान को ही गबारन सी दो ठूरुएं वारुएं चाउंची अम्या तो सी आदि पे कोई म्या को ठूरुएं ने को चेमी तुएं सीजन औरे हे निजा होंगा ठीरुएं आ केरी ते म्या रे केरी गाने कोई और लुयो कोई सा माहू कुछ डोगा का प्योलाई रे ठूना परमाणु दो ठूरुएं ने ससले सी दो सेगाई
สังหารกายสีกว่าเรนชิจาร์เอชาร์ดูนักคู่เรนตูเน่คุยโชคุยกาสาวเจ็บีลูโชเน่คุยโชคอยเวกบ้าบ่อตะเคบีกบ้าบ่อเรนตุยอาโดตุยเงวาร์คู่เรนลูโชเน่คุยโชชาร์ฮาร์ไลเดทูตุยเงมาจางมียาทวีเรชิทเพกยูไซเวสาวจายเอมาจาร์ฮาเกบีชาวเรนอูปียงเอเดคุยตุยโนฮีคุยตุยโนฮูเปียวไลเน่ทูเรนวานายคุยโอไกงาเต็นสาวเนียดูกาคุยโก ด้วยนั่นกูทุ่ดด้วยอะไรเด้มาจากมีเป็นด้วยนั่นมาตายอ่อนนี่ดอกคุยดังกูขัดเด็ดใจยังไม่เน่ด้วยวีว่าด้วยวีเพื่อจะจีสวัสดิ์กันซะคุยเชิงอ่ะวันนั้นอายาออนไลน์เด้ทว่าเราไปเจอหายใจไม่ยันเนี่ยไม่ยันเนี่ยคุยได้ที่กูเลยไหมคุยกับบ้านเสียหูตัวเต็มยังก้ากับบ้าบอสีเก็บเอาเงินสีมาทว่าบอกอะไรทุ่ดด้วยนั่นเป็นทุ่ดด้วยนั่นมาเจ้ามาจีดกันกูคุยกับเด็กกันสวยทุ่ดอะไรเพื่อ คุยดีวันก็ไม่เสียหูอดันจ้าเลยอย่าไปลุยก้าเชื่อไปเลยจ้าเลยจังจีมาเตะดีมาหูยาก้าเตรียมเปลี่ยนยาอยู่ลุลเล่ลูกชายที่นี่ไปเนี่ยเตะไปมาลุยมาอย่างสว่างก็คู่กันกับเวลาไปลุยอยู่อย่างจูจ้าเลยคุยดีกันเลยแต่สุบะก้าลุยมาไหนเนี่ยมีเรื่องจะสิ่งเดียวเลยคุยตรงกันว่าวันก็เลยต้องคารวนเจ้ามาจีมาคู่กันยังไม่อัตเตอร์เปียกตัวยาชาร์โรเลยกับบ้าบอสีกับบ้ามาทวีอย่างจูจ้าต้องจังจีก้าที่จีพีก้าปูยจีเลย ลูเร่เพียงสูงไม่เจ้าค่ะเอาไม่ใช่เอาไม่กว่าหูเวลีเลี้ยวพยอมยูสว่าอะไรจะไปเลยจังเดนก็ทั้งอาลูมยาอุพยัญวีสั่นเลยชาวฮิลาจายาน่าดอมันสีมาเตะเตะตรีท่าจ้าหูจ้าลายาเลยเป็นไรฮะเป็นไรกูเชื่อว่าโอเย่แต่ใจยังสิ่งที่มีตัวเลยฮะเชื่อว่าจะไม่รู้เนี่ยแต่ก็ติดมือกูเดี๋ยวก็ตรีไปเลยเป็นอะไรไปเอาไปดูอะไรเพื่อสามหู กูเชื่อว่าข้างเอาไปอะไรเด้ทุกสิ่งเดียวอุบายนี่กูเลือดด้วยสันตยารามีหูวันตานี่เด้อุบายนี่มาถ้าเกิดมันมาเกลี่ยยิมจีตัวกูเร่ยิ่งเอาเงินเอาก้าปาลากันเร่แล้วก็มีจะได้กูกายดีคุยตรงกันเลยปานี่ดีเร่ทุกอย่างจะได้หูแต่งจ้าลายกันเร่ก้าจะได้กูชาบิตเราเป็นกูเชื่อว่าตัวทารายเด้เอ๋อไอ้ที่ชาวเร่ก้าปั้มไปจังเอาก้าทบีร่าเว ชาวนาสันต์ตัวเรือจะได้กูปรมาณ์ต้องดูดูว่าเปลี่ยนไปเลยเลือดเวงใครจะเจ้ากูเชื่อว่าชาวนาคงเสียงาจะได้เชี่ยวขันวีชาวนาสันต์ตัวเราเลยตัวเลือดเวงาทำอะไรชาวนาปากเลยมาจากมีเป็นจะได้ฮะชาวนาไม่เรียนสุดทุเรียนคู่เด็กกูเว้นตัวดีอยู่ด้วยอะไรกูเชื่อว่าทุเรียนกูงูยืดจีเลยฮะจะได้ก้าวเข้าเรื่องกับเชิงดูทุเรียนเลยกูเชื่อว่ามาอยู่ดีมีดูมีอะไรไหมเจ้ากามาบอกกูคงได้เลยอะไร จะได้กาเลยกูเชื่อว่านักกูคงได้หลายหลายเลยอาจจะลืมยามาคุยดังอย่างลูดานิกาบ้าสุญญานิดีโมอาเนจงหูยุสายดีกูเชื่อว่าอีกประมาณจะได้กาพอทัวร์ยันจูซานิบอย่างเลยกูเชื่อว่าจะได้เนี่ยหลังการมีด้วยยาวนี่เลยประมาณว่าตัวหลังเนี่ยใจบุญเลยเดนเนี่ยกูเชื่อยันจูซานิดอาจจะได้กูเฮ้เฮ้หูภาษามาอย่างท้าพี่ขยันเนี่ยมีเลยใส่เนี่ยเต็มมีลาดอกคารวิน จะได้กูอาเกะเกะจะมียาจะได้มาลีรองตัวตามยาตาชีดีอุดอยู่อาจจะลาเร่ที่กาลนั่นเราเล่นจีเล่นอะไรเนี่ยอุดดีกาเวลาเร่ทุกตัวสินใจทีนี้จะเล่นอะไรด้วยจะได้กาถ้ากูบูชาเลยยาก็เชื่อเรื่องมาตาเล่นทัวร์ตัวเราเร่จ้าเล่นทัวร์ตัวดีเนี่ยจะได้มาอาจจะลากาโอ้กันเรื่องเชื่อวิเล่นอะไรกูมีอยู่ก็เชื่อว่าคงอุดอเร่ใส่ดีนี่นายพี่ตัวก็เชื่อว่าเล่นเล่นไป แล้วก็อีพักคนนับภาษีดูเวลาดอจะได้แล้วนับภาษีตุลาหนับภาษีสี่วันพันสองลายเด้จะได้แล้วนับภาษีพันสองลายมีดีเน่ป้ายามเล็กกว่าหูเล็บภาษาเก่าหลายดีเน่แล้วนับภาษีพันวันที่การยิ่งขนาดยาดอกขาจะได้ก็เชื่อว่าภาษาเนี่ยก็ยังจูดาบยานเน่ก็เชื่อว่าจะได้แล้วนับภาษีเบิดูพียงกับเบลยาจะได้มาใกล้มีพิจารณาบยานเน่ก็เชื่อว่าใกล้เลยใกล้เลยหูภาษาเก่าเอาไปบยานเน่ กูเชื่อว่าแล้วนับภาษีการยุทธศาสตร์ข้าจะได้มาน่าเชื่อชั่งบอดีนะยันยาบีแต่ใครอยากมาชีพเช่นนี้ทุกตัวยันนี้ดอกคารวนกูเชื่อว่ามีหน้าเนี่ยจะได้มีหน้ารู้มาแต่ถ้าตัวพี่นี่ก็มีหน้าเชิงอ่ะเราก็ไม่มาวิ่งเลยจะได้ก็เลยจะเห็นเห็นยี่มีหน้าเนี่ยก็เชื่อว่ามีหน้ากูได้ก็ยังจูซานี่เลยกูเชื่อว่าเลยจะได้มีหน้ากูใส่จีก็อันเจ็บีจะเห็นเปลี่ยนวิโอกาจะได้กูชอบใจยัง จะได้กูมีจีบอดูเลี้ยชายยังจูจ่าเลยจะได้กากายยังจูจ่าเลยกูเชื่อว่าแล้วกูไปดูเพื่อการทลายเนี่ยตัวเนี่ยดูมีดูมีอะไรในตัวจ่าอยู่นี่เลยไม่ลงจีดีกูเชื่อว่า
ကိုချစ်တော်နဲ့တသက်ရင်းဆိုင်ကလေးကနားလွန်ရှိသူများကချစ်တော်ကိုတသက်ကိုက်ပြီးဟေးဦးအော်ရင်ပြေးကြတယ်ထိုချိန်မှာလူအလုံးကဖျန်းရှာနေကြရာကိုချစ်တော်အာကိုသည့်ညီနှစ်ယောက်မှာအဝေးတွင်ရောက်နေကြတယ်တသက်ကိုကရဲတဲ့ခွေးသုံးကောင်ကလည်းအဝေးတွင်ရောက်ရှိနေကြတယ်ကိုချစ်တော်နဲ့တသက်သူ့နိုင်ကိုနိုင်အပြိုင်ကျဲ၍ကောင်းနေခြင်းတွင်ကိုချစ်တော်ညီနှစ်ယောက်နဲ့တသက်ကိုကရဲသောခွေးသုံးကောင
ကိုကကျတိအားတာဖိကတွန်းလဲချာရန်စူးစားခိုင်းနေကျတိကလည်းကိုချစ်တော်ကြီးလက်ကရှုံးထွက်လိုက်ကျုံကြိုက်သွားရာကျတိရောလူပါချောင်းနေကိုလိကျသွားကြတော့တယ်ချောင်းနေရှိတဲ့ပြန်ဘောတို့ရောက်သွားတော့ခါကံအားလို့ဆိုပင်ကျတိကအောက်မှာပတ်လက်ဖြစ်နေကကိုချစ်တော်ကကျတိကိုဘောမှာခွာစည်းလက်သာဖြစ်နေတော့တယ်စကြင်းမင်းကိုချစ်တော်ကသူ၏တိုက်စစ်ကိုစက်တိုက်အားသွင်း၍ဖိလိုက်တော့တယ်ကျတိ၏နောက်ချင်းချောင်းအားသွားပြ
ကိုလက်နှစ်ဖက်ဖြင့်ဆုပ်ထားရမှာလှုပ်လိုက်ခါကျသည်လက်နှစ်ဖက်ကိုလှင်းမြန်စွာတရောင်စင်းများနှင့်ဆက်၍ဖိထားလိုက်တယ်။မိမိလက်နှစ်ဖက်စလုံးအားသွားသည့်နေ့တစ်ဖက်ကကျသည်မိဇီကိုဖိထားလိုက်ရာမောကလည်းမောစိတ်တည်းလည်းကြနိုင်ဖြစ်သောကျသည်မှာကိုချစ်တော်၏အောက်တွင်ပြား၍နေတော်တယ်။ကျသည်ကိုပမာဏတန်ချုပ်ကန်မိသည့်နေ့တစ်ပိုင်းနှင့်ကိုချစ်တော်ကဥပပိုင်သဘောတရားကိုလက်တွေ့ဆန်းလေ
ပြီးပါဇက်ကစိနေရာတသိပါဇက်တွင်သူလက်ကိုထိုးသွင်းရမရဖြစ်နေတယ်။ထိုကြောင့်မီးစီးကိုအနှဲငယ်လျှော့ပြလိုက်ပြီးလက်ကိုထိုးသွင်းရန်ကြိုးစားပြန်ရာလက်ကိုသာကြသေးသွားများနဲ့ချင်မိတယ်။ရှာကိုကစုပ်ကန်၍မရ။ညာဘက်လက်မှာအနှဲငယ်နာကျင်သေးသွားရာလက်ချင်းပြောင်းလိုက်ပြန်တယ်။ညာလက်ဖြင့်ကြသေးမီးစီးကိုထိန်းနှားကဘယ်လက်ဖြင့်ကြသေးပါဇက်တွင်သူထိုးသွင်းကရှာကိုဖမ်းဆွဲရန်ကြိုးစားပြန်တယ်။ရခင်တိုင်းပင်လက်သာကြသေးသွားများနဲ့ချင်မိတယ်။ရှာကူမူကထိပင်ထိရောမလုံနိုင်။အောင်မကြသေးမှလည်းရှာထွက်ခါမောရွေနေပြီ။ဒီလိုလူမျိုးတစ်ခါမှငါမတွေ့ဘူးပါလား။ဘလို့လူနဲ့များလာတွေ့နေရပါလေ။လူဆိုတဲ့တတဝါတဲဆိုးပါလား။နိုင်နိုင်ညှင်းတာကိုဟူအောင်မေ့နေပုံရတယ်။ကိုချစ်တုံးမှလည်းမတတ်တာတော်မောနေပြီ။လက်ကတရားများမှလည်းသွေးများထွက်လာကဆက်ပြင်းပြင်းဖြစ်၍လာတယ်။ကြသေးအားနောက်ဆုံးပြီးသက်အောင်ဝဲခဏရန်နီလန်းကိုသာအကြံထုတ်၍မရတော့ပြီ။ထိုခါကျမပင်အကူကြီးခေါ်ရန်သတိရတော့တယ်။ဟေးလာကြပါဦးဟာကူလဲကြပါဦး။ငါတသိကိုဖမ်းလာတယ်ဟုအော်ရတော့တယ်။တသိဇသိငံသူထံသို့ကူညီရန်ပြေးလာကြတော့သူညနေရောက်မှခလန်းလန်းတွင်တသိနှင့်ကိုချစ်တုတ်တို့အပြန်လန်းတဟဲဟိမ့်နေကြသည်ကိုကြားကြရသည်တယ်။သို့သောနီလာသောခါတွင်မူလူသံရောက်တသိတံမှပျောက်သွား၍ဘယ်လိုက်ကြလဲမသိဖြစ်ခဲ့ကြရတယ်။စိတ်တွင်း၌လည်းအတော်ထူသွားကြကတောင်ကြီးစီကိုစိတ်မှန်း၍လိုက်သွားမိကြတယ်။ထို့ကြောင့်သူတို့ကိုယ်နဲ့ကြသည့်လုံးနေတာကိုမတွေ့ပဲဖြစ်နေကြရတယ်။ကိုချစ်တော့ယူအော်တန်ကြကြမှကိုချစ်တော့ရှိရာကိုပြန်ပြေးလာကြတယ်။လာပြီဟေးလာပြီကိုကြီးတို့လာပြီ။ပါဇက်ကအော်ဟေးကသူတို့ကိုယ်ကိုအားပေးလိုက်ကြသေးတယ်။ထိုခါကျမှပင်ခွေးသုံးဝန်းကလည်းအတန်ကြာရစီကိုပြေးသွားကြတော့တယ်။ကြသည့်နဲ့ကိုချစ်တော့တို့လုံးနေရာသို့သူညင်နေအောင်နဲ့ခွေးများရောက်လာကြတော့လေ။ပရမရင်မြည်သူများမလို့တကြပဲငေးကြောင်နေကြရတယ်။ကိုချစ်တော့နဲ့တသိမခွဲမရအောင်ပူနေကြရာခွေးများပင်ဝင်မကိုက်တတ်ကြ။လူများတွင်ကဓမ္မကိုစီသာပါလာကြရာဓာတ်ကိုအသုံး၍မဖြစ်နိုင်သဖြင့်အကြံအိုက်နေကြတယ်။ဟာဓာတ်နဲ့ဝင်ခုတ်ကြပါဟ။ထို့သောကိုချစ်တော့ကအော်လိုက်တယ်။မင်းကိုခုံးမှာပေါ့ကိုရအောင်တယောက်ကပြောလိုက်တယ်။နေအောင်ခုတ်နေအောင်ခုတ်ဟုပြောကကိုချစ်တော့ကတသိမီးစီကိုဖိမထားတော့ပဲလန်းတစ်ဖက်လုံးဖြင့်တသိလက်ပင်ကိုပြောင်း၍ဖိလိုက်တော်တယ်။ထိုစဉ်တွင်ပင်ဓာတ်လက်ကတသိနေအောင်ရိုးပေါ်ကိုကြလာကခွမ်းကနေမြည်သွားတော်တယ်။တသိကလည်းနောက်ဆုံးရုန်းကန်ခြင်းဖြင့်အာကုန်ယုံလိုက်ရာကိုချစ်တော့မှာတသိကိုပေါ်မှာလိတ်ကျသွားကသို့သောတသိမှာမလွတ်နိုင်ချာတော့ပြီ။တသိကိုပေါ်ကကိုချစ်တော့လိတ်ကျသွားကမှတသိမှာမှောက်ပြန်ဖြစ်သွားသည်နှင့်ခွေးသုံးကောင်ကနောက်ပိုင်းကိုဝင်၍ဆွဲကြတော်တယ်။ဓာတ်လက်မှာလည်းဥကောင်းနဲ့ခါယိုးများပေါ်ကိုအဆံပြဲကြလာရတသိမှာခြေတလန်းများမလန်းလန့်ရှာတော့ပဲဝိကြတေဆုံးရတော့တယ်ဥပဘာကနောက်နိုင်လွန်လာတယ်ကိုချစ်တို့ကလည်းမိုက်လွန်လှကြည့်တကားဟုတ်ကဲ့ပြီးပါပြီခင်ဗျာကုလိုစလဲဆုံးနားဆင်အားပေးခဲ့တဲ့အတွက်မိတ်ဆွေအားလုံးကိုကျေးဇူးထူးပင်တင်ရှိပါရခင်ဗျာ